الحمد لله الحمد لله نحمده ونستعينه ونستغفره ونؤمن به ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد ان لا اله الا الله وحده لا شريك له ونشهد ان سيدنا ونبينا وحبيبنا ومولانا محمدا عبده ورسوله اما بعد فاعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وما أرسلناك إلا رحمة للعالمين. صدق الله العظيم. اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم. اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم. اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم جنو لزا أتى تانا توكا شين تروزين باونو كميا إن شاء الله ديني سيزي ما رو تمرمية ميجي صلى الله عليه وسلم جي سيرت تمر صلى الله عليه وسلم جي أتو بطي تيم جامع တိရတ်တမရမေချီဆလ္လာလဟူအလัยဟီအ်စလမ်ရဲ့အတူပတိဟာအင်မတန်အင်မတန်မှကိုပဲအကျေတဝင်းရှိတယ်။တော်ယုံတန်ယုံအကျေတဝင်းရှိတာမဟုတ်ဘူးအင်မတန်မှကိုပဲအကျေတဝင်းရှိတာ။နောက်ဆုံးဒီလိုထင်မှတ်ရလောက်အောင်ကိုအကျေတဝင်းရှိတယ်။တမန်တော်ရဲ့နော်နိယတိုင်နိယတိုင်ကိုမှတမ်းတင်ထားသည့်အလာအဲ့ဒီလောက်အထိတမန်တော်မေဆလ္လာလဟူအလัยဟီအ်စလမ်ရဲ့အတူပတိဟာအကျေတဝင်းရှိတာဖြစ်တယ်။ဒါကြောင့်တမန်တော်မေချီဆလ္လာလဟူအ်စမ်ရဲ့အတူပတိရဲ့ နော်ရှိထားတဲ့စံစားဥတီကိုကြည့်မယ်ဆိုရင်နော်တထို့နော်အင်ဗင့်တူတဲ့စာုပ်၃တွဲနော်အင်တမတ်ကိုပဲထူတဲ့စာုပ်ကြီး၄တွေမှပဲ၁၀တွဲ၁၂တွဲအတွဲပေါင်း၃၀အတွဲပေါင်းအစိတ်အဲ့ဒီလောက်အထိတမန်တော်ရဲ့အထုပ်ပတိကျမ်းဒီဟာနော်အဲ့ဒီလောက်အခြေတော်ဝင်နေရည်တာထားတာရှိကြလိဇာအတဲမိတ်စိနီးနှောင်းများခင်များဒီတော့တမန်တော်ရဲ့အထုပ်ပတိကိုနော်အဆအဆုံးအသေးစိတ်တင်ပြမယ်ဆိုလို့ရှင် နော်တရက်ကို၄၅နေထိုင်ပြောင်းရင်တော့မှတလနဲ့ပြီးခြင်းမှာပြီးမှာဒီတော့တမန်တော်ရဲ့အထုပတိကတော့ကျွန်တော်တို့တင်ပြတယ်ဆိုတာကနော်အမီးသဘောလောက်ပဲရှိတယ်နော်အခုလည်းပဲကျွန်တော်တင်ပြမယ်ဆိုတာကနော်ဒီလောက်ပဲကျွန်တော်တင်ပြလူရမယ်နော်အထုပတိရဲ့အချင်းဂျုံလေးနော်ကဏ္ဍတစ်ခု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 တို့တော့နော်ပြောပြမယ်ဒါမဲ့အချင်းဂျုံပေါ့လေးစားအတဲမိတ်ဆီနီးနှောင်းများခင်များတနည်းအားဖြင့်အမီးလေးပြီးလိုက်တာပဲနော်အခြေတုံးဝင်လူချင်းမင်းတို့ထပ်လိလာခြင်းနေဆိုရင် နော်နောက်ထပ်အပြင်မှာဆောက်စားပြီးဒီနော်နောက်ထပ်လီလာမှုအတော့ရောနော်ဟိုနေရာဒီကိုကျွန်တော်တို့ထပ်ပြီးတော့နော်တွားပြီးလီလာလို့ရိစတေမိတ်စီနင်းအောင်မြတ်ခင်ဗျာတမန်တော်မြတ်ကြီးဆလာအိုဆမ်ကေအထူပတီးယားလူတိုင်းလူတိုင်းတိတ်တင်နေလီလာတဲ့နော်အလက်ရှင်မတ်တကင်ဒุนယာမှာနဗီတွေကိုဆေလွတ်တဲ့ရွရဲကြကပါလေနော်နဗီတွေကိုလူတွေကမိမိတို့ရဲ့ဘဝတတ်တန်းရဲ့စံပြအဖြစ်နဲ့ပြုလုပ်ဖို့အတော့အလက်ရှင်မတ်တကင်ဆေလွတ်တာက ဒီတော့နဗီအတိုင်းနဗီတိုင်းဟာမိမိအိုမတ်တူအိုမတာတွေအဲ့အတွက်စံပြပုံကိုယ်ကြီးပဲဒီတော့ကျွန်တော်တို့ရဲ့စံပြပုံကိုယ်ကတမရမေကြီးဆလ္လာလဟူအလัยဟိဆလမ်ပဲဒီတော့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဘဝတတံကိုတမရမေကြီးဆလ္လာဝမ်ရဲ့ပုံစံအတိုင်းရှောက်လန်းနေထိုင်ရမှာလေးစားတဲ့မိစီနီးနောက်မြတ်ခင်များဒီတော့တမမတို့ပုံစံအတိုင်းရှောက်လန်းနေထိုင်ရမယ်ဆိုတော့တမမတို့ရဲ့အကြောင်းကိုကျွန်တော်တို့သိထားဖို့ဘလောက်လိုအပ်ဘလောက်အရေးကြီးမလဲเนาะဒါကြောင့်ကျွန်တော်တို့မုဆလမန်တစ်ယောက်တိုင်းတစ်ယောက်တိုင်းဟာ တမန်မဆလာအိုဆံ गे အချောင်းကိုအမြဲတမ်းအမြဲတမ်းလိလာနေရနော်ကိုဘယ်တော့သိလဲအဲ့ဒီတစ်ပူပြီးသိဖို့အတွက်အမြဲတမ်းစူးစမ်းနေရလိဇာအတဲမိတ်စိနေနောက်များခင်ဗျအခုအချောင်းရာတစ်ချို့ကြရတယ်အဲ့ဒီအချောင်းရာတွေကိုကျွန်တော်တို့ထပ်ပြီးသိဖို့ထပ်ပြီးသိဖို့နည်းစင်းနဲ့အများကျွန်တော်တို့နော်စူးစမ်းနိုင်မယ်လိလာနိုင်မယ်ဆိုရင်ကျွန်တော်တို့ဘဝမှာအများကြီးအမျိုးအများကြီးအကျိုးတွေရှိမှာဖြစ်ပါတယ်လိဇာအတဲမိတ်စိနေနောက်များခင်ဗျဒါတော့နော်ကျွန်တော်တို့ရဲ့ နော်ကောင်းဆောင်ကျွန်တော်ရဲ့တမန်တော်မြတ်ကြီးမုဟမ္မဒူရာစူလုလ္လာဟ်ဆလ္လာလာဟူအလัยဟီဆလမ်ဖွာမြင်ခဲ့တဲ့နော်ရွှေမျိုးတော်ဟာမက္ကာရွှေမျိုးတော်ဖြစ်တယ်ဒီတော့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဆလမ်ရဲ့အတုပ္ပဒိကိုတင်ပြမယ်ဆိုရင်တော့အ धिक အပိုင်း၃ပိုင်းပေါ့၃ပိုင်းကဘာလဲနော်တမန်တော်ရဲ့နော်ဖွာမြင်တဲ့အချိန်အဲဒီကနေစာပြီးတော့နော်နဗူဝတ်ကံမတိုင်းခင်ဒီအဲ့ဒါ၃ပိုင်းနော်နဗူဝတ်ကနေစာပြီးတော့ hijrat nokde thi ara ta bai ara dutiya bai mo pye hijrat ka ni sa pi ro tamaranachii salaw sam ge wafat ati ara tatya bai no di ro di 3 bai ha ta no atika akhan kana ri be le sa atamei sei ni naw mya khin mya aing thong tamaranachii salaw sam phwa myin ne a chang di ro phwa myin ne a chang so ro tamaranachii salaw sam go phwa myin ge da makashi myo ro ma phit di ro tamano go phwa myin ge de myo ha makka so ro chanarou makashi myo ro ye tamain chang li le တီထာတဲ့။ဒီတော့မကာရှီမှုရောဆိုတာကဘေကနေဖြစ်လာတာလေ။နော်အမှန်တကယ်တော့မကာရှီမှုရောဆိုတဲ့နော်ဒီဒေတာကဘာချောင်းတော်ကြီးတရှိရတီတီတာဟာတမန်တော်ဣဗရာယံအလစ်စတံရဲ့ခေတ်အခါမှာတော့လုံးဝဟင်းလင်းပြင်ကြီးပဲ။ဘာမှမရှိဘူး။လူသူမရှိဘူး။အပင်တွေမရှိဘူး။နော်ကြီးတွေမရှိဘူး။နော်ဘုသူမှမနေကြ။နော်ဘုသူမှမနေကြတဲ့အခါကျတော့လုံးဝကန္တာရကြီးဟင်းလင်းပြင်ကြီးပဲ။လေးစားအတဲမိတ်စိနီနောက်များခင်များအလရှင်မတကင်ဟာ တမန်တေ <that> ာ်ဣဗရာဟိမအလိုက်စတံကိုနော်အမိတ်ပေးတယ်မိမိရဲ့ဇနီးနဲ့မိမိရဲ့မွေးခင်းစားတားငယ်လေးကိုနော်အဲဒီဒေတာမှာတွားပြီးတော့ထားဖို့အတွက်ဒေတာကလုံးဝပါမမှရှိတဲ့6နှစ်နေတဲ့ဒေတာဒီတော့အလိုက်ရဲ့အမိတ်အတိုင်းတမန်တော်မြတ်ကြီးဆလောသံတမန်တော်ဣဗရာဟိမအလိုက်စတံကမိမိတားငယ်နဲ့မိမိဇနီးကိုအဲဒီမှာတွားပြီးတော့ထားလိုက်တယ်နော်အလာရှမက်တကင်းအမိတ်အတိုင်းနော်ထားခဲ့တယ်ထားခဲ့ပြီးတော့တမန်တော်ဣဗရာဟိမအလိုက်စတံနဲ့ထွက်လာတယ် တလေးဘယ်အလရှမက်တခင်ရဲ့ဟိကမတ်တကူပဲ။နော်အလရှမက်တခင်ဟာဒီမျိုးဆက်ကနေအလရဲ့အချစ်ဆုံးနောက်ဆုံးနဗီတမန်တော်ကိုဒီမျိုးမှာဖွားမြင်စီဖို့ရှိတဲ့အတွက်အလရှမက်တခင်အချောင်းကန်တကူအဖြစ်နဲ့အမိပေးခဲ့တာဖြစ်တယ်။ဒီတော့အခုဟာဂျီရာတခင်မနဲ့နော်တန်းခင်လေးအစ္စမိုင်းလိုက်စနမ်ဒီမျိုးကိုယောက်လာပြီးနော်ပုံဝင်ခြင်းမှာလူလဲမရှိဘူး။ပုံဝင်ခြင်းမှာဘာမှအမိသဲပြုစရာမရှိ။နော်အဲ့ဒီလိုနဲ့နေင်းနေနဲ့ညနေမိုးချုပ်ခန်းလေးရောက်တော့ ဟာဂျီရာတခင်မကနည်းနည်းစိတ်လုံရှားရတယ်။เนาะပအဝင်ကျင်ကတလောက်လူတွေပြတ်နေတယ်။เนาะတော်ကြမောင်များမှောင်သွားရင်ဒီပအဝင်ကျင်မှာရှိတဲ့ဒါယေတရိစ္ဆန်တွေရောက်လာပြီးတော့ဒုသမိကိုလာပြီးเนาะကိုက်ဖြဲစားတော့တာတွေလုံရင်ဒုက္ခအဲ့ဒီလိုနဲ့ဟာဂျီရာတခင်မကမလိုလေဆိုတော့เนาะနည်းနည်းအမြင့်ပိုင်းလေးပေါ့မြင်းမြင့်ပိုင်းလေးအဲ့ဒါကိုမူအ ल्ला လို့ခေါ်တယ်။เนาะအဲ့ဒီမြင်းမြင့်ပိုင်းလေးကိုသွားတယ်။เนาะမကမာမြင်းမြင့်ပိုင်းမြင်းနှိပ်ပိုင်းလေးရှိတယ်။ နော်အခုဆိုရင်တော့တိတ်မတိတာရတော့ဘို့အရင်တော့ကတော့တိတာတယ်နော်အခုကတော့တိုက်ဒီဆောက်လိုက်တော့မတိတာတော့နော်အဲ့ဒီအမြင့်ပန်းဟူမူအလာလို့ခေါ်တယ်အနှိပ်ပန်းဟူမစ္စဝလာလို့ခေါ်တယ်နမေဒီကတော့ကျွန်တော်တို့ရင်းနှီးပြီးသားဖြစ်မှာပါဘာဖြစ်လို့လဲဆိုရင်ဟက်သွားဘူးတဲ့ဟာဂျီတွေတိလိမ့်မယ်နော်မူအလာဆိုတာဒါဂျန်နတူလ်မူအလာကဘစတန်ဂျီရှီရဲန ्या မစ္စဝလာဆိုတာအီနာမတရာတခုရှိတယ်တော်တော်များများမြန်မာဟာဂျီတွေတဲကြတယ်အိတ်ပကွင်းချင်းဒီတော့မစ္စဝလာဆိုတာဒါမက္ကာရင်မြေနှိပ်ပန်း အမုအလာဆရာမကအေးမြင်မြင်ပိုင်အဲ့ဒီကိုဟာဂျီရာတခင်မသွားပြီးတော့ဒီလိုအော်ပြောတယ်အိုးဒီပေါင်ရင်းကျင်ကတာယေတရိစ္ဆန်နဲ့ဒုတာမီကိုလာပြီးတော့အနှောင်ရှက်မပီးနဲ့ဒုတာမီကဒီနေရာမှာအလိုက်အမိန်နဲ့လာပြီးတော့နေနေတာအဲ့ဒီလိုဟာဂျီရာတခင်မပြောတော့နော်အစောင့်တွေမှရေးတာတင်ပြတယ်တာယေတရိစ္ဆန်နေကားတဲ့ဟာဂျီရာတခင်မကိုဒီလိုအပြေပြန်ပြီးပြန်ပြီးပြေးတယ်အိုးနော်ဟာဂျီရာတခင်မနဲ့တန်းငယ်နော်ကျွန်တော်တို့ဟာ နော်အတင်းတို့ဒါအမိကိုနှောက်ရှက်ဖို့အတွက်ရံမှုဖို့အတွက်ကျွန်တော်တို့ဒီရှိနေတာမဟုတ်ကျွန်တော်တို့တွေဟာအတင်းတို့ဒါအမိကိုထိမ့်သိမ်းဆောက်ရှောက်ပေးဖို့ဒီပအဝင်ကျဲမှရှိနေပါတယ်ဘာဖြစ်လို့လဲဆိုတော့ဒီမျိုးဆက်ကနေအလအည့်အချစ်ဆုံးနောက်ဆုံး நபி တမန်တော်မုဟမ္မဒူရာစူလ ullah ဆလ္လာလာဟူအလัยဟီဝဆလမ်ပွင့်မလာဆိုတော့ဒီမျိုးဆက်ကိုထိမ့်သိမ်းဖို့ကကျွန်တော်တို့ရဲ့တာဝန်ပဲဆိုပြီးတော့အဲ့ဒီသားရဲ့တရီဆန်นี่ဟာအဲ့လိုပြန်အပြည့်ပေးခဲ့တယ်ဆိုပြီးတော့ဆော်ဒီမကြီးသားတင်းပြကြအဲ့ဒီလိုနဲ့ နော်နောက်ရဲ့မိုးလင်းသွားတယ်။နော်မိုးလင်းသွားတော့အခုပါလာတဲ့နော र, ်ရှီလီရာလဲဂုံးနေပြီ။ရှီနော်ပါလာရေးရေကိုခလီကိုတိုက်။နော်ဟာဂျီရာတခင်မကိုတိုင်လဲတောင်းရင်အခုရေရာဂုံးသလို့ဖြစ်သွားပြီ။ဒီတော့ခလီကတော့ခလီလေးလေးအခုမှနော်မွေးကင်းတာခလီလေးဆိုတော့သူ့ရဲ့အဓိကအဟာရကနှုတ်နဲ့ရေပဲ။ဒီတော့ခလီကကြီးစားလာပြီ။တိုက်စရာရေမရှိတော့ဟာဂျီရာတခင်မတော်တော်တော့ကဖြစ်ရေဘယ်မှာရှိမလဲဆိုပြီးတော့လိုက်ရှာတယ်။ ပဝင်းကျင်မှာတောင်နှစ်ခုတွေ့တယ်တစ်ခုကဆာဖာတောင်တစ်ခုကမရဝါတောင်တောင်ပေါ်ကနှမ်းကြည့်ရင်ဝေးကြည့်မြင်ရအဲ့ဒီခက်ကြီးပင်သားမှရှိလေတွေ့သွားနိုင်တယ်။နော်အဲ့ဒီခါဆာဖာတောင်ပေါ်တက်လိုက်လှမ်းကြည့်လိုက်မရဝါတောင်ပေါ်တက်လိုက်လှမ်းကြည့်လိုက်နော်ကြီးလိုက်ရှာတာ။နော်ကြီးမတွေ့ဘူး။အဲ့ဒီအချိန်မှာပဲအလာရှ်မတ်တခင်ကနော်ကောင်းကင်တမန်ဂျိဗရာအီးအလာ伊斯တမ်ကိုအမေပြလိုက်တဲ့ဂျိဗရာအီးအလာ伊斯တမ်ရောက်လာရောက်လာပြီးတော့အစ္စမိုင်လ်အလာ伊斯တမ်ဆိုတာခလေးလေး မွေးကင်းသားကလေးလေးဆိုတော့နော်သူကျွန်တော်တို့မွေးကင်းသားကလေးတွေငူရင်ဘလုံးငူလဲတွေမှုကြလိုက်နော်ခြေလေးတွေလက်လေးတွေနော်လှုပ်ပြီးတော့လှုပ်ပြီးတော့ငူတာဒီတော့အဲ့ဒီလိုအစ္စမိုင်းအလိုက်စနံလှုပ်နေတဲ့ခြေထောက်ကဖနှောက်ထိသွားတဲ့မိကြီးကနေနော်ဂျီဘရိုင်းအလိုက်စနံကမိမိရဲ့တောင်ပံကိုထိုးသွင်းလိုက်တဲ့အဲ့ဒီကနေခြေဒီပန်းထွက်လာအာဂျီရာတခင်မကအဝီးရကနေမြင်းပြီးစိုးရိမ်သွားတယ်ခြေဒီတလောက်ပန်းထွက်နေတဲ့ငါသားလေးကိုနစ်သွင်းဒုက္ခဇမ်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 လို့ပြောတယ်ရပ်ပါရပ်ပါ ဒီ게အချိန်ရော့သွားတယ်။เนาะအဲ့ဒီလိုနဲ့เนาะအဲ့ဒီမှာစပြီးတော့ရေဆပီးရသွားတယ်။လေစာတဲမေစိန်နင်းတော့မြတ်ခင်များ။တီတော့ရေရသွားပြီဆိုတော့ပအဝင်ကျင်ကစိန်လန်းသွားပြီ။เนาะဒီတိုင်းမဲเนาะအဲ့ဒီနေရာမှာရေရှိသွားပြီဆိုတော့ငှက်တီပါတွေလည်းပြန်လာတယ်။အနာမှာလာတယ်ရေတောက်တဲ့ငှက်တီ။အဲ့ဒီလိုနဲ့เนาะနေနေနေနဲ့เนาะတရဘာဖြစ်လဲဆိုတော့ကပီလာတစ်ခုအဲ့ဒီကပီလာရဲ့နာမည်ကပီလာဆရာမီယုန်ဲစုပေါ့။အဲ့ဒီကပီလာရဲ့နာမည်ကဂျူရုံလူကိုရ်။ နော်အရင်မြ Arrow, pain, ုံးနေစုကပီလာကတို့ကအဲ့လိုရှောက်သွားနေတယ်ကပီလာရှောက်သွားနေတယ်ကပီလာဆိုတော့ကတို့မှကအဲ့လိုနေရအတ္တီတကျမရှိနော်ဟိုနေရပြောင်းဒီနေရပြောင်းနော်စောင်းတွေစုတနေရာပြောင်းနေစုတနေရာပြောင်းအဲ့လိုပြောင်းပြောင်းနေနေတယ်နော်အဖွဲတစ်ခုပဲကပီလာကြီးဂျူရွမ်လို့ခေါ်နော်ဒီတော့အဲ့ဒီကပီလာကြီးဂျူရွမ်ကလည်းနေရအတ္တိလိုက်ရှာနေတာလိုက်ရှာနေတော့တို့အဝေးကနေလှမ်းကြည့်တော့ဘာတွေ့လဲနှက်ကလေးတွေပြန်နေတာတွေ့တော့ တရွတ်သွားလိုက်ပြီအဲ့ဒီနေရာမှာတော့တာရည်ကြီးဘာရှိလို့နေမှာ။ဘာဖြစ်လို့လဲဆိုတော့ ARP data ဆိုတာရေးရှားရတယ်။ရေးရှိတဲ့နေရာမှာပဲသွားပြီးတော့လူတွေအခြေချနေထိုင်လို့ရ။ဒီတော့ဒီငတ်ကလေးတွေပြန်နေတယ်ဆိုတော့တာရေးရှိလို့ပဲနေမယ်ဆိုပြီးတော့နော်ဒီ capillary jurohunga နော်အဲ့ဒီနေရာနားကိုရောက်လာ။ရောက်လာပြီးသူတို့ဘာကိုတွေ့လဲဒီဟာဂျီရာတခင်မနဲ့အစ်စမိုင်းအလိုင်းဆမ်ဒီသားမီးကိုတွေ့တော့သူတို့ခွင့်တောင်းတယ်။ကျွန်တော်တို့ဒီမှာနေခွင့်ပြုပါ။ဒီတော့ဟာဂျီရာတခင်မကပြောတယ်"ကောင်းပြီနေခွင့်ပြု"မြ နော so u, no, no, ်တခ e ုတ no, ေ un, ian, 26, a, ah e. IDE, ာ့ရှိတယ်ရေကတော့ကျမတို့ရဲ့ဟက်ပဲရေကတော့ကျမတို့ရဲ့ဟက်ပဲရှင်တို့ရေသုံးကျင်နေဆိုရင်တော့ကျမတို့ဆီကဝေပြီး၃ဝတ်ကျမတို့ခွင့်မိတက်ရှိမှာ၃ဝတ်နော်ဒီတော့ဒီမျိုးနေဆိုကလေကောင်းပြီဆိုပြီးလက်ခံလက်ခံတယ်တို့ကထပ်ပြီးတော့ဘာတော့ပြောသေးတယ်ဆိုရင်ကျွန်တော်တို့နော်ရေကိုလည်းပဲအသိမအားသူဆီကခွင့်ပြုချက်နဲ့ကျွန်တော်တို့သုံးမယ်နောက်တော့တချက်လေးခဏဒီပြီးသေးတယ်အသိမရဲ့တာငေဒီအစ္စမိုင်းတနည်းကြီးနိုင်နော်ကျွန်တော်တို့ဒီပအဝင်းချင်းဒီကပီလာအားလုံးရဲ့ကောင်းဆောင်အဖြစ်ကျွန်တော်တို့တင်မြောက် အဲ့အဲ့ဒီလိုနဲ့တော့အခုတီမကံမျိုးကငကိုယ်တော့ဘာမှမရှိတဲ့၆အတွင်းနဲ့ဒီသားကအခုလူသူတွေနဲ့စီကားသွားပြီ။ဒီစားတဲ့မိတ်ဆင်ရင်းနှောင်းမြခင်များနောက်ပိုင်းမှာအစ်စမိုင်းအလာ伊斯လမ်ကူတိုင်းလေးပဲအဲ့ဒီကာဘီလာရဲ့ဂျူရဟုံးကမိန်ခလီတရားနေပဲအိမ်အောင်ကြတယ်နီကာဖြစ်။အချာနောက်တစ်ခုတစ်ဖက်မှာပါလဲဆိုတော့တော့အလာရှမတ်တကင်ရတမန်တော်အီဘရာဟင်အလာ伊斯တမ်ကိုအမေးပေးတယ်။တော့ဒီသေးသားမှာကာဗာချောင်းတော်ကြီးကိုတိဆောက်ဖို့ အရိချိအစ်စမိုင်းအလေးဆလမ်ကလည်းနည်းအရွယ်ကြီးလာပြီ။နော်အိဗရာဟိမအလေးဆလမ်အတော့ကုဖော်လောင်ဖတ်ရလာပြီ။အဲ့ဒီအခါအိဗရာဟိမအလေးဆလမ်ကနော်ကာဗာကျောင်းတော်ကြီးကိုတည်ဆောက်ဖို့လုပ်တယ်။ဒီတော့အလရှ်ရမတ်တကင်ကာဗာကျောင်းတော်ကြီးတည်ဆောက်ရမယ့်နေရာကိုလည်းပဲပြပြတော့အိဗရာဟိမအလေးဆလမ်အဲ့ဒီနေရာမှာကာဗာကျောင်းတော်ကြီးကိုတည်ဆောက်တဲ့အစ်စမိုင်းအလေးဆလမ်ကဝိုင်းမီတော့ကုတယ်။အဲ့ဒီလိုနဲ့အခုကာဗာကျောင်းတော်ကြီးတည်ဆောက်တော့နော်တည်ဆောက်တဲ့လုပ်ငန်းပြီးသွားပြီ။ကာဗာကျောင်းတော်ကြီးဆိုတာကတော့ငကိုကလေးကဒီနေရာမှာရှိပြီးသား သူ့ဘီမအလရှမတ်တခင်ဟာနော်ကာပါချောင်းတော်ကြီးရဲ့အสาวဥကိုနော်ခေတ္တရုပ်သိမ်းထားတယ်ကာပါချောင်းတော်ကြီးရဲ့အสาวရဲ့အုတ်မြစ်ကတော့အထဲမှာရှိတယ်နော်အဲ့ဒီနေရာမှာပဲဣဗရာဟိယံအလိုင်စမ်မာတကြောတဖန်ပြန်လဲတိဆောက်အခုဣဗရာဟိယံအလိုင်စမ်ဆောက်လို့ပြီးသွားတော့ဣဗရာဟိယံအလိုင်စမ်တူဝါလို့တယ်တူဝါလို့တယ်ဒီတော့အလရှမတ်တခင်ဟာတမရမျာကြီးဆက်လောက်ဆံကို နော်အီဗရာဟိမ်အလေးစလမ်ကတဝါရဲ့အကြောင်းခံတစ်ခုအဖြစ်နဲ့လဲပဲတဝါရဲ့ကဗူလီယတ်အဖြစ်နဲ့အီဗရာဟိမ်အလေးစလမ်ကမျိုးဆက်ထဲကနေအလာရှ်မတ်တခင်တမန်တော်မြတ်ကြီးကိုပွားမြင်စေခဲ့ဒီတော့အီဗရာဟိမ်အလေးစလမ်ကဘလို့တဝါလှုပ်လဲရောပန္နာဝဘတ်ဖီဟင်ရာစူလာနော်အလာရှ်မတ်တခင်စီမတဝါလှုပ်တဲ့ယအလာနော်ကျွန်တော်မျိုးတို့စီကနေပဲကျွန်တော်မျိုးတို့ရဲ့ခန္ဓာကျွန်တော်မျိုးတို့ရဲ့မျိုးဆက်ကနေပဲနော်အလာရှ်မတ်တခင်ရာစူလ်တမန်တော်ဒဘာ နေ S <S ာစီလူပီးတနာရောမှုပါမင်ဟွန်ယတ်လူအလိဟင်အာယာတိကာဝယူအလ္လီမုဟူလ်ကီတာဘဝလ်ဟိကမတာဝယူဇက်ကီဟင်ဒီလူတမန်တော့တူအာအလရှိမတ်တကင်ရဲ့တတ်သေးလက္ခဏာတော်၄ကိုတင်ပြမယ်နော်ဒီတိုင်းမဲ့တူအာချမ်းကံကိုတင့်ပြိမယ်နော်လူတွေကိုနော်အမျော်အမြင်တွေဟိကမတ်တွေပြောပြမယ်အသိပညာတွေပြောတင်ပြပြောပြပေးမယ်ဝယူဇက်ကီဟင်လူတွေရဲ့နှလုံးသားတွေကိုပြုပြင်ပေးမယ်အဲ့ဒီလိုနဗီတမန်တော်တစ်ပါးနော်အလရှိမတ်တကင် စိလုပီဒနာတော်မူပါဆိုပြီးဣဗရာဟိင်အလေးအစ္စလမ်ရဲ့တီးတိုးဝါကိုအလ္လာရှိမတ်တခင်လက်ခံတော်မူပြီးတော့ဣဗရာဟိင်အလေးအစ္စလမ်ရဲ့သားစဉ်မြေဆက်အစ္စမာအီလ်အလေးအစ္စလမ်ရဲ့ခန္ဓာနေကနေအလ္လာရှိမတ်တခင်ဟာတမရုံမေကြီးဆလ္လာလ္လာဟူအလေးအစ္စလမ်ကိုဖွားမြင်စေတော်မူခဲ့တယ်။လိဇာအတမိတ်စင်းကြီးနောင်းမြခင်များဒီတော့တော့တမရုံတော်ဣဗရာဟိင်အလေးအစ္စလမ်စီမှာသားတော်နှစ်ပါးရှိတယ်တစ်ပါးကအစ္စမာအီလ်အလေးအစ္စလမ်တပါးကအီဆာအ်အလေးအစ္စလမ်အစ္စမာအီလ်အလေးအစ္စလမ်ကသားအချီအီဆာအ်အလေးအစ္စလမ်ကသားငေ နော lives, ်ဒီတေ to ာ to ့တမန်တော်အိဗရာဟင်အလေးဆလမ်နဲ့တမန်တော်မေချီဆလောဆမ်ကြီးဂျာရဟမနဗီတွေအများကြီးပွင့်ခဲ့နဗီတွေအများကြီးပွင့်ခဲ့နော်ဒါပေမဲ့အဲ့ဒီနဗီတွေအားလုံးကအိဗရာဟင်အလေးဆလမ်ရဲ့တားငယ်ဣဆာခအလေးဆလမ်ရဲ့မူးဇတ်ထေကံနေပွင့်ခဲ့တာနော်ဒီတော့အိဗရာဟင်အလေးဆလမ်ရဲ့တားကြီးဖြစ်တဲ့ဣစမိုင်းအလေးဆလမ်ရဲ့မူးဇတ်ထေကံကြီးတော့နဗီတမန်တော်တဘာပဲပွင့်ခဲ့တယ်အဲ့ဒီနဗီတမန်တော်ဟာတမန်တော်မေချီဆလလောအလေးဆလမ်ဖြစ်တယ်ဒီတော့ တမန်တော်အ이사 अलैहि सलाम တမန်တော်မူဆာ अलैहि सलाम सारे ဒီ نبی တမန်တော်ရရာလေးပဲ ఇసాక్ अलैहि सलाम ရဲ့မြေဇာကနေပွင့်ကြတာဖြစ်တော့အဲဒါကြောင့်တမန်တော်အိဗရာဟိမ अलैहि सलाम ရဲ့သားတော်မောင်း ఇసాక్ अलैहि सलाम ఇసాక్ अलैहि सलाम ရဲ့သားတော်မောင်းယာကုပ် अलैहि सलाम ယာကုပ် अलैहि सलाम ရဲ့သားတော်မောင်းတော့ယုဆုဖ် अलैहि सलाम ဆသဖြစ်ပေါ့အဲဒါကြောင့်မလို့ဒီမျိုးဆက်ကိုဘနီ ఇ စ်ရာအီလို့ခေါ်တယ်ယာကုပ် अलैहि सलाम ရဲ့နာမည်ကိုက ఇ စ်ရာအီနော် ఇ စ်ရာအီရဲ့ရေဘကအလဟ်ရဲ့ကျွန်းလို့အတိပ်ပဲရ तिररोब के नमेगा इसराइल सरोब अल्लाम गे म्यूसा कुराल लो घो टाउ मूसा इस्लमगे नौलाइ टे पनी इसराइल बे ईसावेराल बेलाइल पनी इसमाइल ट जाऊ तमरम सल्लासोलाइमे में तुरहीम गा ပနီဣစ်ရာအိလ်ဒေဂါမဟုတ်ပေနဲ့ပနီဣစ်မာအိလ်ဒေဂါဖြစ်ရတာလေတို့တို့ဒီစောတကပဲအထူးကတက်တယ်တမန်တော်ဘာဂျုတ်ပနီဣစ်ရာအိလ်လဲကမဟုတ်ရတာလေအကြိဝနီဣစ်ရာအိလ်ဒေဂါဒါဆိုရင်ငါတို့လက်ခံတော့တို့မျိုးရလေကဘာဂျုတ်ပနီဣစ်မာအိလ်လေးသွ ल ल ားပြီးဖြစ်ရတာလေဒါဟာအလရှင်မတကင်ရဲ့အစီအမံပဲတမန်တော်ဣဗရာဟိယမ်အလိုင်းစတမ်ရဲ့တောင်းစုတွားကိုအလရှင်မတကင်ဒီပုံစံနဲ့အလလက်ခံတော်မူခဲ့အချာအို့တမန်တော်မေချီဆလ္လာလာဟူအလိုင်းစလမ်တမန်တော်မေချီဆလ္လာလာဟူအလိုင်းစလမ်ရဲ့ခန္ဒန်က နော်က비လ ாய் ကိုရက်ရှ်ကကိုရက်ရှ်ခန်းဒန်ကတမန်မီအချီဆလ္လာလဟူအလัยဟီဆလမ်ကဒီတော့ကိုရက်ဆိုရာကနော်သူရဲ့အတိတ်ပဲကပါလေဆိုတော့နော်ရှိရင်မှာနေတဲ့90တရောအကိုတမျိုးပေါ့အဲ့ဒီ90တရောကနော်ရှိကဘာမှာအချီးဆုံးပဲနော်ရှိကဘာမှာအချီးဆုံးပဲရှိကဘာမှာ तू वा အချီးဆုံးပဲ तू वा အလွမ်းမှုဆုံးပဲနော်အဲ့ဒီအဲ့ဒီလိုအတိတ်ပဲရဒီတော့ကိုရက်လိုအဲ့ဒီလိုအတိတ်ပဲရတဲ့ကိုရက်ဆိုတဲ့စကလုံးဘာကြောင့်ပြရတာလဲဆိုတော့နော်ဒီတော့ တို့တမရမဆလာဝဆမ်ဘပိဘောဂင်လုံငယ်တဲ့နှစ်ပေါင်းများစွာအရင်ကပေါ့ဒီမကာတီပအဝင်ကျင်းမှာเนาะလူတစ်ယောက်ပေါ်ခဲ့တယ်သူရဲ့နာမည်ဖဟယ်ဘင်မာလစ်လို့ခေါ်တယ်ဖဟယ်ဘင်မာလစ်เนาะသူကသူ့ရဲ့ခင်အာမှာတီလူเนาะဟူကူမတ်ဒီလူအုတ်ချုံမှုမျိုးကိုသူတီထောင်ခဲ့တယ်เนาะသူကဘလောက်ကြည်ကျတဲ့အုတ်ချုံမှုတီထောင်ခဲ့လေဆိုရင်အဲ့ဒီပအဝင်ကျင်းမှာရှိတဲ့ကဗီလာအကုံလုံးကသူ့လက်အောက်ကိုရောက်လာတယ်เนาะဒီတော့ကဗီလာဒီအားလုံးနဲ့မှာသူကသူ့ရဲ့ကဗီလာကဩဇာအကြီးဆုံးဖြစ်သွားတယ် နော်အရင်အဲ့အတွက်ကြောင့်မလို့သူ့ရဲ့ကဗီလာကိ ए, ုကိုရက်ဆိုပြီးတော့နော်ခေါ်ကြတယ်နော်သူကိုရက်ဆိုပြီးခေါ်ကြတယ်အဲ့ဒီကနေပြီးတော့ဒါကိုရက်ခန်တန်ဖြစ်လာတာဖြစ်နောက်တစ်ခုကတမရမျာကြီးဆလောဆမ်ကဘေမြူဇကလေးဆိုရင်ဘနူဟာရှိမ်ဟာရှိမ်ဆိုတဲ့ပုဂ္ဂိုလ်ရဲ့မျိုးဆက်ကဟာရှိမ်အစ်ဗ်နီအဗ်ဒီမူနာဖ်ဆိုတဲ့ပုဂ္ဂိုလ်တစ်ယောက်ရှိတယ်သူကတမရမျာကြီးဆလောဆမ်ကြီးနော်ပလူတ ோம் လေးဆိုရင်အဖိုးရဲ့ นออพูเยตะมันเมจีสะลอสงเกอพูเยเปลี่ยนပြီးတော့နော် ኡ လီတော်มาပေါ့နော်တမန်တော်ရဲ့အဖိုးရဲ့ ኡ လီပေါ့နော်သူရဲ့နဆယ်သူရဲ့မျိုးဆက်ကိုမနူဟာရှိမ်ဆိုပြီးပြန်ပြီးခေါ်ကြတိတော့ဘလူဆက်ဆက်သွားလဲဆိုတော့ဒါလဲကျွန်တော်တင်ပြနော်အဲ့ဒီသူရဲ့နာမည်ကဟာရှိမ်အစ်ဗန်အဗ္ဒင်မူနာဖ်အော်သူဟာစီဝိုင်းတမားတယောက်ပဲနော်ဂုံသေးကြီးတယောက်ပဲသူကဘာဖြစ်လဲဆိုတော့သူတည့်ရက်နော်ဂုံยองกုံเวကိစ္စနဲ့သူမတည်နာကိုတွေ့ရော မဒီန so e ာကူတေ a, ro, go, no ာ့မဒီနာမှာမိန်ကလေးတယောက်ကိုသူတော်တော်သဘောကျသွားတယ်။အဲ့ဒီမိန်ကလေးကဘနုနချာဆူလေခန်တဲ့နေကဘနုနချာဒီတော့အဲ့ဒီမိန်ကလေးရဲ့နာမည်ဆလမာဆိုပြီးခေါ်တယ်။ဒီတော့အဲ့ဒီမိန်ကလေးကိုသူတော်တော်သဘောကျပြီးတော့သူနေကလုဖို့ကမ်းလှမ်းတော့အဲ့ဒီမဒီနာကနော်ဒီမိန်ကလေးရဲ့ကပီလာကလူတွေကဗာပြောလဲဆိုတော့ငါတို့ကပီလာကဒီမိန်ကလေးကိုနေကလုချင်တော့လုလို့ရတယ်။ဒါမှဆီကန့်ချက်ကဗာလဲနော်ငါတို့ကပီလာရဲ့ဒီမိန်ကလေးကိုနော် အသင်ခေါ်ရလို့မရဘူးဒီမှာပဲပေါင်လို့ရနော်အသင်အသင်ရဲ့ဇာတိမကော်ခေါ် वा ကွင့်မပီဘူးတခြားနေရာခေါ် वा ကွင့်မပီဘူးနော်အသင်ဒီမှာသူ့ကိုနေကလုတ်ပြီးထားခဲ့အောင်နော်အဲ့ဒီစီကန်ဂျန်နဲ့နော်ဒီဟာရှိမ် इ ဗနီအဗ္ဒူလ်မနာဖ်ကာနေကလုတ်လိုက်အဲ့ဒီလိုနဲ့ तू ကတော့စီဝါယီတမဂုံသေးဆိုတော့သွာလန်နေရတာပေါ့ဒီလိုနဲ့ तू ဇနီးနဲ့နေကလုတ်ပြီးတော့ပေါင်တင်ပြီးတဲ့နောက်နော်ဂုံသေးဆိုတော့ तू ဂုံယောင်းဂုံဝဲကိစ္စနဲ့ထွက်သွားရင်နဲ့နော်မุลကီရှမ် ရှမ်းပေါဝင်ခြင်းဆီးရီးယားပေါဝင်ခြင်းမှာကစားဆိုတဲ့ဒေတာတကူရှိတယ်အဲ့ဒီဒေတာမှာသူအလားမိတ်ခန်းသွားတယ်ဒီတော့တစ်ဖက်မှာပါဖြစ်လဲဆိုတော့သူ නික ာလောက်လိုက်တဲ့ဒီ main ကလေးဆယ်မန်းဆိုတဲ့ main ကလေးမှာတတိသေးဝါပြီးကိုဝင်ရှိသွားတယ်ဒီတော့အဲ့ဒီကိုဝင်ကနေငွေလာတဲ့ကလေးသူ့ရဲ့နာမည်ရှိုင်ဘာလို့ခေါ်တယ်အော်ကလေးငွေလာတော့ကလေးကိုရှိုင်ဘာဆိုပြီးနာမည်ပေးလိုက်ဒါပေမဲ့ပြီးကြတာဒီကလေးလေးကအဖေမရှိဘူးဖားတစိုးလေးဒီတော့အဖေမရှိတဲ့ကလေးလေးက นออภัยไม่ใช่ดิคลีดีเนี่ยดีสนีก็เลยกูมุขสู้มาဖြစ်သွားดิတော့ดีตาหมี่ก็ตลอดบวะกูคักแท้ๆเนี่ยยงกันပြီးတော့မ दी นาမှနေနေอ่ะအဲ့လိုနေနေอ่ะတစ်ဖက်မှာနော်တစ်ဖက်မှာအဲ့ဒီဟာရှင်ရဲ့ညီတယောက်ရှိတယ်မကပါသူရဲ့နာမည်မုသလစ်လို့ခေါ်တယ်နော်မုသလစ်လို့ခေါ်တယ်သူကတော့မကပါတကယ့်ကုန်အတီးရှိလူကြီးလူกลางတယောက်ပဲနော်အဲ့လိုနေနေเนี่ย तू နှိပောင်းတော်တော်ကြာပြီးတဲ့နောက်တရင်တခုရ နော်သူ့လူတချို့ဟာတရင်လာပြည်တယ်ခင်ဗျားရေဆုံးွားတဲ့အကူလေးဟာရှမ်ဟာရှမ်ကနော်မဒီနာမှာနေကာလောက်ခဲ့တယ်ဆလမဆိုတဲ့မိန်းကလေးနဲ့နော်အဲ့ဒီနေကာလောက်ပြီးအဲ့ဒီမိန်းကလေးမှာကိုဝင်ရှိပြီးတော့အကူဟာရှမ်ကတော့ဆုံးွားပြီးကလေးမွေးလာတယ်တာရောက်ကြလीဘီဂျာရာသူတို့တာမီတော်တော်ဒုက္ခရောက်ပြီးစဉ်စင်းရဲရဲဖြစ်နေတယ်ခင်ဗျားတူတော်တယ်ခင်ဗျားရေသူခင်ဗျားနည်းနည်းတော့ကြည်တင်တယ်မုသလစ်ကိုနော်ဒီဒီဒါနဲ့ပတ်သက်ပြီးသိတဲ့သူတွေကဝိုင်းပြောတော့မုသလစ်ကလည်းခံစားမိတယ်ဒါငါတွေ့ပဲ နော <S <S şey ်ငါအကိုရေးတာနော်ပြကြတာနော်ဖာတဆူလိဖြစ်အဖြစ်နဲ့ကြီးလာခဲ့ရတယ်နော်ငါရောသူ့ကိုခေါ်ပြီးတော့သူ့ကိုငါနော်မီးတောင်မြောက်ပြီးသင်တယ်ဆိုတော့ခံစားချက်နဲ့မူသလစ်ကဘေဟူထွက်လာလေဆိုတော့မဒီနာကိုထွက်လာတယ်တူတူခေါ်ဖို့နော်အဲ့ဒီလိုနဲ့သူမဒီနာကိုထွက်လာရင်းနဲ့မဒီနာရောက်တော့တူတူကိုတွေ့တယ်တော်တော်လေးနော်တော်တော်လေးကမှဟောင်းဟောင်းနော်နော်ဆင်းဆင်းရဲ့ပုံစံမျိုးနဲ့တူတူကိုတွေ့တွေ့တော့သူတော်တော်ခံစားရတယ်တူကိုပြောတယ် တော်မင်းငါနဲ့အတူလိုက်ခဲ့တော့မင်းကိုမကမာ nga ကောင်းကောင်းမွန်မွန်ထားမယ်ငါကိုတိုင်းငါရဲ့လက်အောင်မအုပ်ထိန်ပြီးတော့ထားတဲ့တော့ဒီတူဖြစ်တဲ့ရှာရပါလေကောင်းပြီဆိုပြီးတူဦးလေးအနောက်ကိုလိုက်သွားလိုက်သွားတော့တူဦးလေးနဲ့အတူတူကလောဦးမှအနောက်မှစီးပြီးလိုက်သွားလိုက်သွားတော့အကူမကာမြူတွေကိုဝင်လာပြီဝင်လာတဲ့အခါကျတော့မကာရောက်တော်အားလုံးကအဗ္ဒူလမုတ္တလစ်ကိုမုတ္တလစ်ကိုနှုတ်ဆက်တာပေါ့တော့ဟိမုတ္တလစ်ဘေကလာလေမဒီနာလာတာတ ाने မင်းနောက်မှာခင်မယားနောက်မှာပါလာတာဘသူလဲပြီးတဲ့အခါကျတော့မုတ္တလစ်က နော်တူတူလို့ပြောဖို့ကနည်းနည်းတူစိတ်ထဲမှာစိတ်အားငယ်မိတယ်ဘာကြောင့်လဲဆိုရင်ဒီလောက်ဟောင်းနွမ်းနေတယ်နော်အင်ဒမောက်ကိုပဲစင်းရင်သားခလေးလေးငါတူလို့ပြောလိုက်နေဆိုရင်ငါ့ကိုလူတွေအားလုံးဝေဖန်မယ်နော်တူတူသားကိုချမ်းကောင်းကောင်းမွန်မွန်အောင်မစင်တော့နော်ငါတူရဲ့တိတ်ခါလေးထိခိုက်မယ်နော်အဲ့ဒီတော့ तू ကဘယ်လိုပြောလိုက်လဲဆိုတော့သူ့ရဲ့ဂျွန်းဆိုပြီး तू ပြောလိုက်တယ် နော်အဲ့ဒီလိုနဲ့လူတွေအားလုံးကဟာမုသလစ်ရဲ့ဂျွန်ဆိုတော့အဗ္ဒุลမုသလစ်ဆိုပြီးတီလူငယ်ကိုဒီကလေးကိုနာမည်ပေးလိုက်ကြအရိယာနေဒီရှိုင်ဘာရဲ့နာမည်ကမက္ကာမှာအဗ္ဒุลမုသလစ်ဆိုပြီးတော့ကြော်ကြသွားတယ်နော်အဲ့ဒီအဗ္ဒุลမုသလစ်နော်တနည်းအားဖြင့်မုသလစ်ရဲ့တူနာမည်ရင်းကရှိုင်ဘာနော်သူကပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟီဆလမ်ရဲ့နော်ဖူအီဖြစ်ခဲ့တယ်လေဇာအတဲမိတ်စိန်ညောင်းမြခင်များနော်အဲ့ဒီလိုနဲ့ဒီနော်ဒီအဗ္ဒุลမုသလစ်က နော် ኡ လီနာမန္ဒီနဲ့တော်တော်ထတ်မြတ်တယ်။နော်တော်တော်လေးထတ်မြတ်တယ်။ရုပ်ရည်ကလည်းတော်တော်ချစ်တီးရှိတယ်။နော်ဒါအလိုင်းနဗီရဲ့မျိုးရိုးကသူ့ရဲ့ကြိုးရဲမှာရှိနေတယ်လी။ရုပ်ကအင်မ်တန်ခန့်ညာပြီးအင်မ်တန်မကူပဲလှပတော့နော်လူတွေကနော်သူ့ကိုအင်မ်တန်ချီးညိုကြတယ်၊လေးစားကြတယ်၊ချစ်ခင်ကြတယ် အဲ့ဒီလိုနဲ့ဦးလီဖြစ်တဲ့မူသလစ်ဆုံးသွားပြီးတဲ့နောက်ပိုင်းမှာဒီအဗ္ဒุลမူသလစ်ကရဲ့မက္ကာမားနော်အကြီးအကဲတယောက်အနေထားကိုရလာတယ်။ကာဘာเจ้าတော်ကြီးရဲ့နော်မူတော်လီကောကောဗကာလေးပဲဖြစ်လာ။နော်အဗ္ဒุลမူသလစ်ရဲ့ယုံရင်ခန့်ညာမှုနော်အချိန်ဝါနဲ့ပတ်သက်ပြီးဆာဝုဒီမှာရေတာတင်ပြနော်အဗရာဟာဆိုတာကနော်တမရမေချီဆလောဝတ်ဆလမ်ဘာမီအင်တရရှူအစူရီမှာရက်90အရင်တချို့အစူရီမှာ9လအရင်ကာဘာเจ้าတော်ကြီးကိုဖြိုဖျက်ပိုးဆိုပြီးတော့လာတာ။ ချမန်ကပိုင်းတော့သူကဟိုမှာကာပါအတူတခုဆောက်ဆောက်ပြီးတဲ့အခါကျတော့သူကပါဝလူမလာတော့သူကပေါက်ကွေးပြီးတော့ဒီမကာမအလက်ရှိတဲ့အလက်အိမ်တော်ကိုသူပြတ်ဖို့ဆိုပြီးလာတာတော့ယူယူလာတာမုံစင်တက်နဲ့လာတာဘာကြောင့်စင်တက်နဲ့လာလဲဆိုရင်ဟိုဘက်မှာစင်တော်တော်ရှားတယ်သူကအဲ့ဒီရှားပါတယ်ဆိုတော့စင်ကိုမှရွေးပြီးတော့စင်တက်နဲ့သူကကာပါကိုဖြုတ်ဖြတ်ဖို့လာတာဒီတော့သူကပါကိုဖြုတ်ဖို့လာတော့လမ်းမှာလမ်းတက်လျှောက်မျိုးနယ်စုတီးတီးလေးတွေသူကခုခံတာပေါ့ငါတို့တော့ငါတို့ရဲ့ကာပါချောင်းတော့မထိနဲ့ဒါပေမဲ့ တို့ဘာလို့မခုခံလို့မရောက်သူအင်အားတော်တော်ချီးနေတယ်။เนาะအဲ့ဒီလိုနဲ့သူမကားရဲ့เนาะအနာကိုရောက်လာတဲ့သွားအစ်ဖလောက်ကိုရောက်လာတဲ့အဲ့ဒီဝင်းချင်မှာเนาะမကန်မြို့သူမြို့သားတွေရဲ့ကလောက်တီအမကြီးကိုချောင်းထားတယ်။ဒီတော့အဗရာဟာကမလုပ်လဲကလောက်တီကိုသူသိမ့်ပိုက်လိုက်တယ်။เนาะသိမ့်ပိုက်ပြီးတော့မကားကိုလှမ်းအကြောင်းကြားတယ်။မကားရဲ့ခေါင်းဆောင်လာကဲကလောက်ပြန်လို့ခြင်း။ဒီတော့เนาะဒီအဗရာဟာရဲ့အတူရတယ်ပါလဲဆိုရင်အခုမကားနေခေါင်းဆောင်တရားဟောလိုက်ငါအဲ့ဒီခေါင်းဆောင်ပြောမယ်။ မင်းတို့အသက်ချမ်းသာခြင်းအားလုံးမကာရဲ့အကောင့်မျိုးပြင်းထွက်သွားလိုက်သူတို့ကတော့ဘလို့မဆုံငှောက်တောင်းပန်မှာပဲကာဘာကုံမဖြတ်နိုင်ဆိုပြီးအဲ့ဒီအတွင်နဲ့မကာရဲ့အနေကောင်းဆောင်တယောက်လာခဲ့ဆိုပြီးတော့အဗရာဟာကခေါ်လိုက်တော့ခေါ်လိုက်တော့အခုမကာရဲ့ကောင်းဆောင်ကဘုသူလဲအဗ္ဒူလ်မုသလစ်ေဒါတော့အဗ္ဒူလ်မုသလစ်တခေအဗရာဟာနဲ့တွေ့ပတွေ့ရောတဝရအခါကျတော့အဗရာဟာကစင်ပေါ်မှာထိုင်အဗရာဟာစင်ကလည်းတကိခန့်ခံအဲ့ဒီစင် name မေမုသူဘီကိုခန့်ခံနော်စင်ကြီးကတောင်းကလည်းတော်တော်မြင့်တယ်နော်ဒီလိုစင်ပေါ်မှာအဗရာဟာမိမ့်မိထိုင် အဗ္ဒุลမုတ္တလစ်ရဲ့ရုပ်ရည်ရှုပကခန့်ညာမှုအချိန်ကဘလောက်ရှိလဲဆိုရင်အဗရာဟ်အရှိရောက်သွားတဲ့အခါမှာအဗရာဟ်ကသူ့တို့အလိုလိုစင်ပေါ်ကနေသူဆင်းလာလိုက်တယ် क क ။နော်အဲ့လောက်ထိနော်အဗ္ဒุลမုတ္တလစ်ရဲ့ရုပ်ရည်သူ့ရဲ့ခန့်ညာမှုအချိန်ကအဲ့လောက်ထိရှိတယ်။အဗရာဟ်ကစင်ပေါ်ကနေဆင်းလာပြီးအဗ္ဒุลမုတ္တလစ်ကိုကောင်းကောင်းမွန်မဲနှုတ်ဆက်နှုတ်ဆက်ပြီးမိတယ်ဗာပြောတယ်။အဗရာဟ်ထင်တာကတော့ဗာလဲနော်အဗ္ဒุลမုတ္တလစ်ကတော့ကာဘာမဖြတ်ပါနဲ့ဆိုပြီးခြောက်ကန်ပြီးတောင်းပန်မယ်အဲ့လိုထင်တာ။ အာနီအဗ္ဒุลမုတ္တလစ်ကအရီလိုမဟုတ်ဘဲနဲ့ဗာပြောလေကျွန်တော်ကျွန်တော်တို့ကလအုပ်ပြန်ပြီးနော်ဒီတော့အဗရာဟ်မိတယ်နော်မင်းတို့ကဘလို ई, ့လဲနော်ကာဘာရဲ့ပဝင်းကြီးမှာနေထိုင်တဲ့သူတွေကာဘာရဲ့ကောဗကားတွေဖြစ်ပြီးနော်ကာဘာကိုဖျက်ဖို့ဟိုဟိုကိစ္စအောင်မတားဘဲနဲ့နော်မင်းတို့ကလအုပ်ကိုပဲမင်းတို့ပြန်တောင်းဖို့လာတာပဲအဲ့ဒီလိုပြောတော့အဗ္ဒุลမုတ္တလစ်ကတရောကောင်းနဲ့အဖြေပြန်ပြီးလိုက်တယ်နော်အဗရာဟ်ကိုဘလို့အဖြေပေးလဲဆိုရင်ကလအုပ်ကတည်းကျွန်တော်တို့ရဲ့ကလအုပ်အဲ့ဒီတော့ကလအုပ် เคยตั้งไปถ่าได้กะลออดีจํานวนเราก็เปลี่ยนปีโบจํานวนเราลาตองนะเนาะดิกาบาร์ก็อละเยไอ้เนาะอละไอ้เนาะก็อละสร้างให่เลยเราจํานวนไม่ผู่เนาะอบราฮากูอะลุပြောไล่ไอ้หลုံเนี่ยอบราฮาก็เลยก้าวบีสุบิรเนาะกะลออดีเปลี่ยนปีไล่อับดุลมุตตลิบตะเค็งน่ะกะลออดีอยู่บีลาไลน์เนี่ยกูมักกาเปลี่ยนยอกดอเนาะกาบาร์เจ้าของก็พับพี่รออับดุลมุตตลิบตะเค็งกูได้ยะอัลลอฮ์ နော်ကျွန်တော်တို့ဟာဘလူးမှာအင်အားမမြောက်အဗရာဟကိုခုခံမှုလာအလိုက်တကူတော့အလိုက်ကိုတရတော်နဲ့အလ္လာဟ်အဗရာဟကိုနော်ချိန်မုံဖြဆီတော်မူပါတူဝအောင်တဲ့အလ္လာအိမ်တော်ကိုအလ္လာ်စောင့်ရှောက်တော်မူပေးပါအဲ့ဒီတော့အကူအလ္လာရှိမတ်တကင်လက်ခံတယ်နော်ဒီတော့အလ္လာရှိမတ်တကင်ဒီလိုအစီအမံလှုပ်လိုက်တယ်နော်ကျမ်းမြတ်ကုရန်ရဲ့စူရာဖီးလ်မှာအလ္လာရှိအမိရှိတာတယ်အဗရာဟကအခုကာဘာကိုဖျက်ဖို့ဆိုပြီးရှေ့တိုးတော့သူ့စင်ကတုတ်တုတ်မှမလုတော့သူ့စင်လုံးဝမလုတော့ ตุสิงโกบีควิญตวาระโหบะบีควิญตวาระอน้อมซุงย์ซุบเตชิตูซอยิงตุสิงมะตุนอตูลิบิตโรตปริชันตัลลั้นลุงดีเซนแลลาเนรากาวิงอะกูย่อมมาตุสิงบาผิดตวาลัยมะตุซิงโฮชิตูค้านดาวุมตุอะไรคาจาโรตูตโรโตกะยอกบิซิงโฮบาผิดแลจีในเดอะฉิงกาวคิงกันนี่ง่อกจีตอออะบาบีง่อกจีตออยอกหลาง่อกกะนอเดลอกอยวยลีรีบ่อสาเกลีนอสาเกลีเนมะเต็งบิงอยวยลีรีบ่ออะไรหลอกอยวยง่อกลีรีกะ ชาวหม่าเกลิตะลုံตะลုံซีနှုတ်သီးมาเกลิตะลုံအဲ့ဒီလို့깟ပြီတော့အဲ့ဒီဂဲလီတွေကိုအပဓာဆစ်တက်ကြီးရဲ့အပေါ်မှာပြန့်ချေးပြစ်ချလိုက်တာเนาะဒီဂဲလီကတော့ယွယွဂဲတွေပဲဒါမဲ့เนาะခနာကိုရဲကိုဝင်ွားတော့ခနာကိုရဲကိုထိွားတဲ့ခါခနာကိုအဲ့လိုအသားကြီးပေါက်ထွက်ပြီတော့အဲ့လိုเนาะခနာကိုပြစေးကုန်တာ နော်ဒီလိုအဗရာဟစ်စင်တက်ကဒီဂေရီရဲ့တံဝံခံရပြီးရစရာမရှိအောင်ပျက်စီးသွားတာကောရန်မှာအလ္လာဟ်အမိရှိတဲ့ဖဂျာလဟွန်ကအစွင်မာကူလ်အလ္လာဟ်ဒီလိုလှုပ်လိုက်တဲ့ဝါးချိထားတဲ့ကောက်ရိုးတွေဘလိုလဲအဲ့ဒီလိုအလ္လာဟ်ဖြက်စီးပြစ်ပလိုက်တဲ့နော်အဗရာဟာကိုတိုင်းထွက်ပြေးရတယ်ရစရာမရှိဘူးနောက်ဆုံးသူထွက်ပြေးပြီးရင်ပြီးရင်ねနော်အလ္လာဟ်သူ့ကိုဒီလိုမောက်ပြီးတဲ့နောက်ဆုံးသူတိုင်းပြီးတော့သူပြန်ရောက်သွားတယ်ထွက်ပြေးရင်သူတိုင်းသူပြီးသားတွေရဲ့အရှိမဆုပ်ပြတ်နေတဲ့ခဏကုန်းနဲ့သူအသက်ထွက်သွားတယ်အဗရာဟာ နော်ဒီတော့ဒီမြင်ကွင်းကိုအဲ့ဒီ arfic เนาะ to the face မကပဝင်းကြီးမှရှိတဲ့လူတွေအားလုံးကမြင်ပြီးတော့သူတို့ခေါင်းထဲမှာတတက်မပြောက်တော့ imminent tozan နဲ့အလိုက်ကိုသရတော်မပြောက်တဲ့အခါကျတော့သူတို့ကအဲ့ဒီနစ်ကို amul fil lo သူတို့ခေါ်လိုက်တယ်နော်စင်တက်ကြီးပျက်စီးသွားတဲ့ဖြည့်ရဖြစ်တဲ့နည်း amul fil နော်ဒီတော့တရှုနော် saudi မှာရေးတယ်နော်တမရမျာကြီးဆလောဆမ်အဲ့အဲ့ဒီ amul fil အဲ့ဒီနစ်မှာပဲတမန်တော်ဖွားမြင်ခဲ့တယ်ဆိုပြီးတော့တင်ပြတယ် လီဇာအတဲမေးစီညီနောင်များခင်ဗျာဒီတော့တမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဆလမ်ကြီးရဲ့ဖခင်ယနာမေကအဗ္ဒူလလာဖြစ်တဲ့။နော်အဗ္ဒူလမုသလစ်မဆူဆူပေါင်းတာသည်မီ၁၀ရောက်ရှိတဲ့အဲ့ဒီတည်းမှာအဗ္ဒူလာကအငယ်ဆုံးလေးဒီတော့အဗ္ဒူလာတခင်ကတမန်တော်မြတ်ကြီးဆလ္လာလဟူအလัยဟီဆလမ်ကြီးရဲ့ဖခင်ဖြစ်။နော်အဗ္ဒူလာတခင်နဲ့ပတ်သက်ပြီးလဲဖြစ်ရတဲ့ခုရှိတဲ့အဗ္ဒူလာတခင်ကနော်အတိုင်းလေးအဗ္ဒူလမုသလစ်တခင်ကတည့်ရဲ့ဘာဖြစ်လဲဆိုတော့ နော်ဒီတမိုင်းမှာဒီလိုဖြစ်ခဲ့ဘူးတဲ့အဲဒီအုံနာကျွန်တော်ပြောတဲ့ကဗီလာကြီးဂျူရဟွန်ပဲသူတို့ကနောက်ပိုင်းမှာနောက်ကဗီလာတစ်ခုနဲ့ဆစ်ဖြစ်ရင်နဲ့ဆစ်ရှုံးပြီးတော့ဘာလုပ်လဲဆမ်ဆမ်ကြီးရင်းယူသူတို့အပင်းပြုတ်ပြီးသွားလိုက်တယ်ဒီလိုဆမ်ဆမ်ကြီးရင်းပျောက်သွားတယ်ဒီလိုအဗ္ဒุลမုတ္တလစ်တခင်တရက်ကာဗာចောင်းတော်ရဲ့အနာမှာအိတ်နေတယ်အိတ်မက်ရတယ်ဆမ်ဆမ်ယူရင်းတူတူအိတ်မက်ရတယ်နော်စက်တိုက်ဒီအိတ်မတ်ဒီနေ့စဉ်အိတ်မတ်မှန်နေတော့အဗ္ဒุลမုတ္တလစ်တခင်အိတ်မတ်ကိုအကောင့်ထဲပို့ပြီးဆမ်ဆမ်ကြီးရင်းကိုရှာပြီးတူရော တူရောတရတူတယ်မရအောင်တရတူတယ်မရအောင်နောက်ဆုံးအလစီမှာဒီလိုကိုးလိုက်တယ်ယအလဆမ်ဆမ်ညီရင်းတူခွင့်တူခို့ပေါ်တယ်ဒီကိစ္စအောင်မြင်ရင်ကျွန်တော်ဒါနော်ကျွန်တော်ဒါတဲ့ကတယောက်ကိုအလိုက်ထမ်းတော့ပါမှာကူရ်ဘန်ညီလုံးမယ်နော်ကူရ်ဘန်ညီလုံးမယ်အဲ့ဒီလိုနာဆာကိုးလိုက်တော့အခုဘဖြစ်သွားလဲဆမ်ဆမ်ညီရင်းနော်တူတဲ့ကိစ္စအောင်မြင်သွားတယ်ဒီလိုတားတွေထဲမှာနမေနိုင်တော့မဲနိုင်တော့ဘသူပေါက်လဲအဗ္ဒူလ္လကင်ပေါက်ဒီလိုကောင်းပြီအဗ္ဒူလ္လတကင်ကိုဥကူရ်ဘန်ညီလုံးမယ်ဆိုတော့ အဗ္ဒุลလာတခင်ဟင်မောင်နှမတွေကအထူးသဖြင့်အမတွေကတားတယ်မောင်လေးတို့မလုပ်နဲ့နော်အတင်းတားတော့အဗ္ဒุลမတလိဘတခင်ကဘလလိုရင်ကောင်းနော်အဲ့ဒီအချိန်ခါတော့ကနော်လူတယောက်ကအသက်ကဒါကလောက်စေကောင်းတ ियत ချီတော့အမကြီးလူတယောက်ကိုတတ်လိုက်တယ်ဆိုရင်နော်လူတယောက်ကိုတတ်လိုက်တယ်ဒီတော့အသက်ခံရတဲ့မိသားစုက နော်ဟိုပြန်တတ်ခွင့်ရှိတာဗောနော်တတိတ်သူအကေပြန်မတတ်ပဲနဲ့သူစီရတီရတောင်းမယ်ဆိုရင်တီရဆိုတာအယောအဆာဗောအယောအဆာတောင်းမယ်ဆိုရင်လည်းတောင်းခွင့်ရှိတယ်အဲ့ဒီအယောအဆာရဲ့ပမာဏကအသက်တသက်တတိကလောက်ဆယ်ကောင်းဒီတော့အ ब्द ุลမုသလစ်တခင်အကောင်မီဒီလိုလုံးမယ်ကလောက်ဆယ်ကောင်းအဗ္ဒူလာတခင်အဆာစပါလုံးလိုက်ဒီတော့အခုဒါဟုတ်လေးပဲအ ब्द ุลမုသလစ်တခင်ဒီတိုင်းမဆုံးဖြတ်မင်းနိုင်ပြီးဆုံးဖြတ်တဖက်မှာအဗ္ဒူလာတခင်တဖက်မှာကလောက်ဆယ်ကောင်းအဲ့လိုလို့တော့ နော်အဲ့ဒီလို main လုတ်တဲ့အခါကျတော့လေအဗ္ဒူလာတခင်ရဲ့နာမည်ပဲကြနော်ကလောဆေကောင်20 20ရကနေ30 30ရကနေ40 90အထိအဗ္ဒူလာတခင်ရဲ့နာမည်ပဲကြနောက်ဆုံးကလောအုပ်အကောင့်100လုတ်လိုက်တော့မှာပဲနော်ဟိုကလောအုပ်တီပကန်နေနာမည်ကြတယ်နောက်ဆုံးအဲ့ဒီအဗ္ဒူလာတခင်ရဲ့အစားကလောအကောင့်100ကိုနော်အဗ္ဒุลမုသလ္လစ်တခင်အစားလုတ်လိုက်ဒါကြောင့်တမရမေကြီးဆလ္လာလဟူအလัยဟီဆလမ်ကို इब्न उज़् ဇဘီဟင်လို့ခေါ် နော်ဆဗာလုတ်ချင်းခံရတဲ့ပုံကုတ်နှစ်ယောက်ရဲ့ပုံကုတ်နှစ်ပါးရဲ့တပါးအစ်စမိုင်းအလိုင်းစလမ်ဒပါဂဖာကေအဗ္တူလာတခေတမရမျာချီအမီခေအာမီနာတခင်ဖြစ်တယ်နော်ကပီလာကြီးနော်ဇူဟရာဆိုပြီးဇူဟရာမျိုးနွယ်ရနေနော်အင်တန်အမျိုးကောင်းတမီအာမီနာဆိုတာတမရမျာချီဆလောဆန်ကေမိခင်ချစ်တေနော်မဒီနာရဲ့ပဝင်ခြင်းကကပီလာတစ်ခုပေါ့ဒီတော့အဗ္တူလာတခင်နော်အာမီနာတခင်မှနေကာလုတ်လိုက်တယ်နေကာလုတ်ပြီးတော့နော်အဗ္တူလာတခင်ကုံ ယုံကုံဝဲလို့ကိုခྱི་သွွားတယ်ခྱི་သွွားပြီးအိခီးရ်ကအပြန်ဂုံတယ်အုပ်စုကြီးတော့ပြန်ရောက်လာတယ်ဘဒူလာတကင်မပါလာဘူးမပါလာတော့မိကြီးတဲ့အခါကျတော့နာမကျမ်းဖြစ်ပြီးမဒီနာမကျမ်းခဲ့အဲ့ဒီအခါတော့အဗ္ဒุลမုတ္တလစ်ကတာဂျီတယောက်ကိုဆွတ်ပြီးတော့လိုက်ကြည့်ခိုင်းတော့ကိုရောက်တော့မရှိတော့ဘဒူလာတကင်အလမိတ်ခံတော့အဲ့ဒီတော့တမရမျကြီးဆလောဆမ်မဖာမီငေကရေဂါပဲတော့ဖာတစိုးလေးဖြစ်ခဲ့ဟုတ်တမရမျကြီးဆလောဆမ်ကိုဖာမီငေရေရဘီအူလအော်ဝလ်နာမ် စက်နဲ့ပတ်သက်ပြီးတော့အမျိုးမျိုးတင်ပြကြတယ်၈ရဲ့၉ရဲ့၁၂ရဲ့ဒါတွေကတမန်တော်မြတ်ကြီးဆလောစံဖော်မြင်ကြရတဲ့ဖြစ်နိုင်ခြေရတ္တိအဖြစ်နဲ့တင်ပြကြတယ်레ဗျူလအဝလတနင်လာနေ့မနက်ဆူဘီစာဒီအချိန်ဒီတော့တမန်တော်ကိုဖော်မြင်တဲ့အချိန်မှာအဲ့ဒီအချိန်မှာပဲထူးဆန်းတဲ့ဖြစ်ရပ်တွေဖြစ်ခဲ့တယ်တမန်တော်ကိုတစ်ဖက်မှာဖော်မြင်နေတဲ့ဟောကေဆရာရဲ့နန်းတော်ကကြောက်ပွင့်ကြီး၁၄ွင့်ပြုတ်ကျဒီတော့ကေဆရာက ဒီကိစ္စနဲ့ပတ်သက်ပြီးပြည်နာရှင်တွေကိုခေါ်ပြီးမေးတဲ့အခါကျတော့ပြည်နာရှင်တွေကပျော်တယ်နောက်ထပ်မင်း40နေရင်ကိစ္ဆရာရဲ့ ठी နံပြတ်သိမ်းမယ်။ကိစ္ဆရာကတော့ဒီလိုတွေးတယ်40ဆိုတာလူပါသည်တွေကအများကြီး။ဒါမဲ့အဲ့ဒီ40ထဲမှာနော်စေဇက်ကလင်းနဲ့အတွင်းထဲမှာကုံဝါရဲခတ်တမ်းပြတ်သွားတယ်ပြီးသွားတယ်။နော်ဒီလိုဟာဇက်ဦးစမန်ဂဏီရဒီအလာဟူတအာလာအန်နုတခင်ရဲ့ခေတ်အခါမှာကိစ္ဆရာ ठी နံအစ္စလာမ်ရဲ့လာအိုကိုရောက်လာတယ် တော်ကွာမဒီစီတွေမိမွေးထားတဲ့အဲ့ဒီမိပုံအဲ့ဒီမိတီသူကနှစ်ပေါင်း၁000လောက်ရှိပြီမငိမ့်သေးဘူးတမရမဆလာဆောင်ဘလို့ varphi မြင်လာတဲ့အဲ့ဒီမိအလိုလိုနေရင်းညင်သွားတယ်နော်စာဝမြကြီးခန်းချောက်သွားတယ်စတဲ့သူဆန်တဲ့ဖြည့်ရတဲ့ဖြစ်နော်အဲ့ဒီလိုနဲ့တမရမချီဆလာဆောင်ကို varphi မြင်ပြီးတော့ varphi မြင်တဲ့အချိန်နော်ဝမ်းဆွေးတဲ့သူတွေရှိတယ် varphi မြင်ပြီးတဲ့သူတွေပေါ့ဒီခလီမွေးပြီးတဲ့သူတွေပေါ့နော်သူတို့ကပြောတယ်ကျမတို့နော်အာမီနာရဲ့ခလီကို ကျမတို့အာမေနာမူဟိနေတဲ့အချိန်ကျမတို့အဲ့ဒီအချိန်ဘလို့တွေးရလဲဆိုရင်အဲ့ဒီအခံကြီးကဘာမှမထွန်တာပဲနဲ့လင်းနေတယ်တဲ့။နော်စူပီစာဒီအချိန်ဆိုတာအမှန်တကယ်အလင်းရောင်တလောက်မရှိဘူးမှောင်နေတာ။အဲ့ဒီအခံကဘာမှမထွန်တာပဲနဲ့နေနေတယ်။အဲ့လိုနဲ့ကောင်းကင်ကိုမော့ကြည့်တော့ကောင်းကင်ကကြယ်တွေဟာ နော်ကြောက်ကြလာမလားအောင်မေးရတဲ့အရင်လောက်ငုံနေတာเจတီဟာအောက်ကိုအရင်လောက်အတိနော်စောင်းနေတာငုံနေတာကိုကျွန်တော်တွေ့ရဒီကလေးလေးမွေးလာတဲ့ဒီပုံစံမွေးလာတဲ့ໃສးတားရဲ့အခြေအနေမှာမိခင်ရဲ့ဝမ်းແໜກကထွက်လာတယ်နော်တခြားကလေးတွေမွေးလာရင်ဝမ်းແໜກအညစ်အကြေးတွေခန္ဓာကိုယ်မှာကပ်တွယ်ပြီးပါလာတယ်ဒီကလေးလေးမှာဘာအညစ်အကြေးမှမပါဘဲနဲ့သန့်ရှင်းတယ်အောင်သန့်ရှင်းနေရောပဲနောက်ထပ်2ဆန်တဲ့ဒီကလေးကခန္ဓာနာလုံးပြီးသားလေးမွေးလာတယ်လေသာအတ္တမေစီညီน้องများခင်များ အဲ့ဒီလိုနဲ့အခုတမရမေဆလောဆမ်ဖာမယံဘီရောတော့တော့အဖို့ဖြစ်တဲ့အဗ္ဒุลမုတလိဖ်တကင်အင်တမဝန်သားဝန်သားပြီးတော့တမရမေဆလောဆမ်ကိုတော့မုဟမ္မဒ်ဆိုပြီးတော့နာမည်ပေးလိုက်တယ်။အဲ့ဒီမတိုင်ခင်အာမက်ဆိုတဲ့နာမည်လေးပေးခဲ့တယ်။ဒါကြောင့်တမရမေဆလောဆမ်ရဲ့နာမရောအာမက်လေးဖြစ်တဲ့မုဟမ္မဒ်လေးဖြစ်တဲ့အာမက်အင်တမကိုပဲအလ္လာဟ်ရဲ့ချီးမွမ်းခံဖွင့်တဲ့သူမုဟမ္မဒ်တော့အင်တမကိုပဲချီးမွမ်းခြင်းကိုခံရတဲ့သူတော့တကယ်လေးပဲဒီနာမည်နှစ်ခုလုံးရဲ့အတိတ်ပဲတမရမေဆလောဆမ် ပြေဆောင်ခဲ့တဲ့တမလောရဲ့ပုံကမှာတမလောအလအကိုအင်မတန်ချီးမွမ်းခံဖွင့်တယ်သူဖြစ်တယ်အင်မတန်အလအရဲ့ဟမ်တဲ့အလအရဲ့ချီးမွမ်းခံနေကိုများစွာပြုလုပ်သူလို့တမရမတ်ဆလောဆမ်လောက်ချီးမွမ်းခံရတဲ့သူလေသူနေရာမှာနောက်တယောက်မရှိဘူးဒါကြောင့်ဒီအနမေနှစ်ခုလုံးရဲ့အတိတ်ပဲဟာတမရမတ်ဆလောဆမ်အတော့ကိုက်ကြီးခဲ့လီဇာအတေမိတ်ဆင်ရင်းနှောင်းများခင်များအဲ့ဒီလိုနဲ့အခုတမရမတ်ဆလောဆမ် varphi မြင်တော့အဒุลမူတလစ်တခင်အင်မတန်ပျော်တယ်တေရတမလောကိုနုတိုက်တယ်နော်အရင်ဆုံးအာမီနာတခင်မှရတဲ့ချိုနုတိုက် အာမီနာတခင်မရပ်တချို့နုတ်တိုက်ပြီးွားတဲ့အခါကျတော့တမန်မဆလလာဟူအလัยဟီအ်စလမ်ကိုနော်ဆူဝိုင်ဘာတခင်မကနုတ်တိုက်ခဲ့နော်ဆူဝိုင်ဘာဆိုတာဘာတူလဲဆိုတော့နော်အဘူလဟပ်ရဲ့ဂျုံမဖြစ်တယ်အဘူလဟပ်ကတမန်တော်ရဲ့ဦးလေးတော်တဲ့ဒီတော့အဘူလဟပ်ကတမန်တော် varphi လားတဲ့တရင်ချတော့နော်သူ့ရဲ့ဂျုံမတွေကဆူဝိုင်ဘာကိုအဲ့လိုလက်ညှိုးထိုးပြီးနော်လွန်မြောင်မှုပေးလိုက် အဲ့ဒီလိုနဲ့ဆွေပါကတမရမဆလာဝဆမ်စီကိုရောက်လာပြီးတော့တမနောကို노တိုက်တယ်ဒီတော့အဘူးလဟပ်နဲ့ပတ်သက်ပြီးလာတယ်အဘူးလဟပ်ကတော်တော်ဆူနေတာနောက်ပိုင်းတမနောကိုတတ်တို့ဒုက္ခပေးခဲ့တာအဘူးလဟပ်စုံသွားတော့တယောက်ကအိမ်မက်တယ်အဘူးလဟပ်ခင်ရင်အချင်းနေဘလို့ရှိလဲ तू ပြောတယ်တတ်တို့ဆူရွားတယ်ဒါမှတခုလေးပဲနော်တခုလေးပဲနော်ကျွန်တော်တဲ့နော်မနက်ခင်းရောက်လာပြီးဆိုရင်ဆူဘေစာဒစ်အချင်းမနက် နော်မနခင်းလေးရောက်လာပြီဆိုလို့ရှိရင်ねကျွန်တော်ရဲ့လက်ညိုးကနေအကြီးလေးတစ်ခုထွက်လာရင်အဲ့အကြီးလေးတောင်းလိုက်ခဏလေးအစားနည်းနည်းပေါ်သွားတယ်ဆိုလိုတာကဘာလဲဆိုတော့ तू ကတမန်တော်ရဲ့ဖားမြင်မှုအပေါ်မှာဝန်တာပြီ तू လက်ညိုးထိုးပြီးတော့ဒီကျွန်မလေးကို तू လုံမြောက်မှုပေးခဲ့တယ်ဒီလိုလေးပဲတင်ပြကြအချာအခုတမရမဆလ္လာလာဟူအလัยဟိဆမ်ဖားမြင်သွားပြီနော်အခု노တိုက်တာကစဝိုင်ပါတစ်ခင်မှရက်တချို့노တိုက်တယ် နော်ဆွအိဘတ်တခင်မရဆွအိဘတ်တခင်မ ਨੇ ပတ်သက်ပြီးလဲလာရှိတယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဆလမ်ဟာနော်ဆွအိဘတ်တခင်မကိုနောက်ပိုင်းမှာအများနဲ့တမန်တော်လက်ဆောင်လေးပူပီးလေးရှိတယ်နော်ဖတ်တိမက္ကာမှာတမန်တော်မက္ကာကုန်းအောင်းနိုင်ပြီးတော့ဆွအိဘတ်တခင်မကိုไล่ရှာတယ်မတွေ့တော့ဆွအိဘတ်တခင်မရဲ့ဆွေမျိုးတွေကိုလည်းไล่ဆောင်တာလည်းပဲမတွေ့တော့ဘူးဆိုပြီးတော့နေရာတင်ပြကြတယ်အချော့ကဆွအိဘတ်တခင်မတို့တိုက်ပြီးတော့နော်အခုမက္ကာရဲ့အလီအထာပဲနော်ခလေးတွေကို နော်မ şey, <the> ြ okay. goes, longer, ို့ပေါ်မှာကြီးစီဘူးမြို့ပြင်းနေမှာရှိတဲ့ကပီလာတွေမှာနော်ခလေးတွေကိုကြီးစီတယ်တဘောကဘာလဲဆိုတော့မြို့ပြင်းကကပီလာတွေမှာကျင်းခလေးတွေကပူပြီးတော့ချမ်းမာတန်ဆွမ်းတယ်။နောက်အာပီစကားကိုတော်တော်ကိုမှာထပ်ထက်မြက်မြတ်ကျွမ်းကျန်းချင်းချင်းပြောနိုင်တယ်။အဲ့ဒီအပေါ်မှာခလေးတွေကို노ထိန်သေးတွေကိုပေးပြီး노တိုက်ကြ။ဒီတော့တမန်တို့ကအခုမွေးလာတော့နော်အခုမကန်မှာအချိန်တစ်ခုရှိတယ်노ထိန်သေးတွေမြို့တက်ပြီးခလေးလာကောက်တာ။ ဒီတော့နော်ဒီတော့ no thing တဲ့အုပ်စုကြီးကအခုရောက်လာတယ်ကိုစီကိုစီအဲ့ဒါမှမဘူးလေပါလေဆိုတော့ Halima Sadia တခင်မလည်းပဲပါတယ်ဒီတော့ Halima Sadia တခင်မကနော် impedance ရတဲ့နော် impedance ရတဲ့ Halima Sadia တခင်မမသားသမီးတွေလည်းပဲရှိတယ်နော်နှုတ်တိုက်ဖို့နှုတ်အုံမှာနှုတ်မပြိလာဘူးအဲ့ဒီလောက်ညနော် impedance ချွတ်ချွတ်တက်တဲ့စားတော့နှုတ်အုံမှာနှုတ်ခံနေတယ် ဒီတော့ဟာလီမာစာဒီယတ်ခင်မားလေနော်노တိုက်ဖို့ခလေးတယောက်လုံးမကာမာသွက်ောက်မယ်သွက်ောက်လို့ရလာရင်အဖိုးခါလီမာလေး ਨੇ စားနိုင်တောင်းနိုင်ဒီခလေးကိုလည်း노တိုက်လို့ရတယ်ငါခလေးလည်း노တိုက်လို့ရတယ်ဘလို့မစိုးဘော့အဲ့ဒီလိုနဲ့ဟာလီမာစာဒီယတ်ခင်မားကသူ့ယောက်ျားနဲ့ကလौအပိနေနဲ့ထွက်လာတော့အားလုံးနောက်ဆုံးမှရောက်တယ်သူများတွေကအရင်ရောက်ဒီတော့အရင်ရောက်တဲ့သူကမကာမာရှိတဲ့ခလေးတွေအားလုံးကိုလိုက်ယူသွားတယ်ဘဒုချန်နဲ့တမရမျာဂျီဆလာဝဆမ်ချန်တမလို့ကကြတော့ နော်노သိမ့်တဲ့အများစုကမလို့ခြင်းကြောင့်ဘိုင်ဘယ်လဲဆိုတော့ဖာတဆူဖြစ်တဲ့အဖေမရှိဘူးယသင်းကလေးဆိုတော့နော်တမန်တော်ဒီကလေးကိုနှုတ်တန်းရင်အဖို့အခက်တလောက်ရမှာမဟုတ်ဘူးဆိုပြီးတော့ဘူးမှမမီယူသွားကြနော်ဒီတော့ဟလီမာစာဒီယာသခင်မရောက်မရောက်လာတော့နော်ကြံတာတမန်တော်မြကြီးဆလောက်ဆံတည့်ယောက်ပဲကြံဒီတော့ဟလီမာစာဒီယာသခင်မကနော်တမန်တော်ရဲ့နော်တမန်တော်ကိုအဝိလေးနဲ့အုပ်ထားတော့မျက်နှာကိုဖြန့်လိုက်တော့တမန်တော်ရဲ့ဆလောက်ဆံပြုံးပြတယ်ဟလီမာစာဒီယာသခင်မကို ပြုံးပြတော့အလီမာဆာဒီယာတခင်မဒီလိုနှုတ်ကထွက်တယ်ဂျမအမးအကြီးခလေးတွေကိုနုတ်တိုက်ဘူးတယ်ဒါတော့ချိုးတယ်လားတယ်ခလေးတခါမှမတွေ့ဘူးဘူးဟာဇတ်မော်လနာပီရ်ဆူလ်ဖကာဆဗ္ကာတီချောင်းလီကိုဒီလိုတင်ပြတယ်နော်အဲ့ဒီအချိန်မှာပဲအာမီနာတခင်မကပြောတယ်နော်ဂျမလည်းပဲနော်ဒီပုံဝန်းကျင်မှာခလေးတွေအများကြီးကိုဂျမတွေ့ဘူးတယ်မက္ကະမဒီနာမှာ တော်ခလီတွေအများကြီးကိုကျွန်မတွေ့ဘူးတယ်လောက်ချော်ရဲလာတဲ့ခလီတခါမမြင်ဘူးဘူးအဗ္ဒุลမုတ္တလစ်တခေတ်ကညာပြောရဲတော့အတင်တို့ကမကမဒီနာအချောင်းပြောနေတယ်ငါဒီပဝန်းကျင်မှာအများကြီးတိုင်းပြည်တွေတွားပြီးတွားပြီးတယ်လောက်ချော်ရဲလာတဲ့ခလီတခါမှမတွေ့ဘူးဘူးအဲ့ဒီအချိန်အနာမှာဖရစ်စတာတွေရှိတယ်တဲ့ဖရစ်စတာတွေကလည်းပဲဒီလိုပြောတယ်တဲ့အတင်အိုအဗ္ဒุลမုတ္တလစ်အတင်ကဒီပဝန်းကျင်ကတိုင်းပြည်တွေအချောင်းပြောနေတယ်ကျွန်တော်တို့ကဘာတစ်ခုလုံးကိုကျွန်တော်တို့ရောက်ပြီးပြီတယ်လောက်ချော်ရဲလာတဲ့ခလီတွေမတွေ့ဘူးဘူး ဉာဏ်အလရှင်မတခင်ကအမေ့ရှိတဲ့ဩဖရစ်စတာတဲ့အတင်တို့ကဒုနိယာရဲ့အကြောင်းပြောနေတယ်ငါအလမေ့ရှိမယ်ငါအလတလောက်ချိုးတယ်လာတယ်ခလေအရင်အရင်မဖန်ဆင်းခဲ့ဘူးလိဇာတေမေစီနင်းအောင်များခင်များအလရှင်မတခင်တလောက်လှပြီးတလောက်ချုံမော်တယ်ခလေဒါပထမဦးဆုံးအလရှင်မတခင်ဖန်ဆင်းတော်မူတာ တော်ဒီတော့တမရမျာကြီးဆလ္လာလဟူအလัยဟိဆမ်အင်တန်24အင်တန်လားတော့နောက်တစ်ခုကတမရမျာကြီးဆလ္လာဆမ်ရဲ့နာမတော်မုဟမ္မဒ်ဒီနာမည်ရလေပဲသူညမှာအရင်အရင်ဘယ်သူမှမထားသေးဘူးဒါတမရမျာကြီးဆလ္လာဆမ်ပထမဦးဆုံးပဲဒီနာမည်ရပိုင်ရှင်ဖြစ်တယ်လေဇာအတေမေစင်ကြီးနောက်မြတ်ခင်မြားအဲ့ဒီလိုねဟာလီမာစာဒီးယသခင်မ တော်တော်များများချီဆလလာဟူအလัยဟီဆလမ်ကိုတော့ခေါ်ပြီးတော့မိမိရဲ့မျိုးနွယ်စုကိုခေါ်တော့တယ်ကပီလာယဘနူဆာအတ်လို့ခေါ်တယ်ဟာလီမာစာဒီယာတခင်မရဲ့မျိုးနွယ်စု။နော်အဲ့ဒီလိုနဲ့ဟာလီမာစာဒီယာတခင်မမိမိရဲ့မျိုးနွယ်စုရောက်တော့နော်အင်မတမကူပဲဒီကလေးလေးရောက်လာပြီးတော့ပိုင်မှာပြောင်းလဲမှုတွေတွေ့ဟာလီမာစာဒီယာတခင်မရဲ့အိမ်မှာစိတ်တချို့မှုးထားတယ်စိတ်ပိန်လေးတွေ။ဒါပေမဲ့အများတန်းအခုအရင်ကောင်းနဲ့မတူဘူးအရင်ကစိတ်တွေကိုကောင်းကောင်းမကြောင်းနိုင်နော်စိတ်တွေစီကနှုတ်မရဘူးစိတ်တွေကဒီတိုင်းကိုနှုတ်အောင်နေမှာနှုတ်ပြေးနေတယ် now ဒီတိုင်းမှာ Halima Sadia တခင်မရဲ့နှုတ်လေအမြဲတမ်းနှုတ်ခန်းနေစော်တော်မရှိဘူးနှုတ်ပြင့် Halima Sadia တခင်မတင်ပြတယ်ဒီခလီကတော်တော်ထူးဆန်းတဲ့ခလီတဲ့ MUI ကလည်းကံအင်စာနော်ဒီလို Halima Sadia တခင်မပြောပြတယ်ကျွန်မဒီခလီကိုနှုတ်တိုက်ရင်အမြဲတမ်းဒီခလီကတဝက်ပဲတောက်တယ် အမေရ်နတောဘဘို့အမေဘီနိုအုံနောက်ခုလုံးနိုတင်းနေတယ်ဆိုရင်ဒီခလီကနိုအုံတစ်ခုစီကနေပဲတောက်တယ်နောက်တစ်ခုစီကနေမတောက်ဘာဖြစ်လို့လဲဆိုတော့တမန်တော်ယင်နုစုဘယ်နောက်ခလီတယောက်ရှိတယ်အဲ့ဒီခလီရဲ့ဟက်နောက်တစ်ခုတမန်တော်ဘရိုမာတဝက်ပဲတောက်တယ်တဝက်ထက်ကျော်ပြီးတမန်မဆလ္လာလဟ်မတောက်ဒီတော့ဂျမတ်တော်တော်အန်အောစာတေးရတယ်ဒီခလီကအမေရ်ဟန်းနော်နောက်ခလီအတော့အမေရ်ဟန်းသူ ਆ သူ့ရဲ့ဟက်ကိုသူချန်ခဲ့လိဇာတေမိတ်စင်ကြီးနောက်အများကြီးမြားနောက်တစ်ချက်ကတမန်မဆလ္လာလဟ်အလိုက်စမ် နေပါတာဒီ hali ma sa dia tkema ပြောပြတယ်ကျမဒီလိုထူးဆန်းတာတွေတွေ့ရတော့ကျမရဲ့တမိအကြီးလေးရှိတယ်သူရဲ့နာမည်ရှီမာလို့ခေါ်တယ်เนาะရှီမာလို့ခေါ်တယ်เนาะအဲ့တော့ကျမရဲ့ဒီတမိအကြီးလေးเนาะအဲ့ဒီတမိအကြီးလေးကိုကျွန်မတို့ကစိတ်ကြောင်းခိုင်းရင်နဲ့เนาะအမြဲတမ်းစိတ်ကြောင်းခိုင်းတဲ့အခါကျတော့စိတ်အုပ်ကြီးနဲ့တော့เนาะဒီလိုရှီမာတခင်မကဘာလို့ခေါ်လဲမွေးကင်းအတိခလင်းငယ်ငယ်လေးတမရမတ်ဆလောက်သမကဘာတွေ့တွေ့ပြီးခေါ်ရတယ် ရိုဟ်လီမာဆာဒီယာတခင်မကမေးတာပေါ့ဘာဖြစ်လို့ဒီကလေးကိုခေါ်လာတာလဲကိုရောရင်စိတ်ကိုကြည့်မလားဒီကလေးကိုကြည့်မလားအတော့မေးတဲ့အခါကျတော့ရှီမာတခင်မပြောပြတယ်အမေအမေဒီကလေးပိုင်စိတ်တွေကိုကြောင်းเสียအောင်မလို့တော့တာစိတ်တရအစားတော့စားပြီးငိမ့်ငိမ့်လေးအရင်တော့ဆိုလိုက်ဖမ်းနေရတယ်ခေါ်နေရတယ်အခုအဲ့ဒီလိုမဟုတ်ဘူးတဲ့အစားတော့စားပြီးတာနဲ့ငိမ့်ငိမ့်လေးဒီကလေးရဲ့အနာမှာအလုံးလာဝိုင်းနေကြတယ်လေစာဒမေဆိုင်ကြီးနောက်မြတ်ကျမြအဲ့ဒီလိုနဲ့ဟာလီမာဆာဒီယာတခင်မနော် 2နင့်လောက်노တိုက်ပြီးတော့เนาะမကော်ပြန်ပြီးတော့အာမီနာတခင်မစီမလာအပ်ကောလာအပ်တော့เนาะဟလီမာစာဒီယာတခင်မရင်ဆန္ဒလေပဲဒီလိုရှိတယ်เนาะနောက်ထပ်ထပ်ပြီး노တိုက်ချင်းသေးတယ်เนาะဖြစ်ချင်းတော့အဲ့ဒီအချိန်မကမာ90ယောဂတခုဖြင့်နေတော့เนาะအာမီနာတခင်မကလည်းပဲဟလီမာစာဒီယာတခင်မကိုထပ်ပြီးလိုက်တယ်ခေါ်တော့ပါဆိုပြီးတော့အဲ့ဒီလိုနဲ့ဟလီမာစာဒီယာတခင်မထပ်ခေါ်လာခေါ်လာပြီးနေနေနဲ့တရက်ပါဖြစ်လဲဆိုတော့เนาะခလေးတွေ ਨੇ ဆော့ဖို့တမရမဆက်လောက်ဆံပါဝါရခလေးတွေ အောင်ပါသွားပြီးတော့ဗာဖြစ်လေဆိုတော့เนาะចានេះករីទីအလုံးကចောက်အားလန့်အားနဲ့ပြေးလာတယ်ပြေးလာပြီးဗာပြောနေဆိုတော့မုဟမ္မဒ်ကို့တဲ့เนาะဟိုမာတဲ့ဟိုခက်လန့်လန့်မှာမုဟမ္မဒ်ကိုเนาะလူတွေရောက်လာပြီးတော့ရမတ်ကိုတား ਨੇ ခွဲနေတယ်တဲ့ ดิรอฮาลีมาซาเดียตะเคมมาบาถิงแลตั๊วบาบีดิคลีรีดอหยืนบักกูดาเนี่ยควยขั่นยะยินเนาะคลีรีดอตีตั๊วดอมาเปอะนี่โลเซปปูบีฮาลีมาซาเดียตะเคมมากอคินป้นเตออูปี้บาลียอบะริเลซอดอคลีกะตูมะคลีรีตะกุกุปิดตั๊วยินตานกันอะมาดิรอปี้เลปี้ยอหูหยอกเตอะคาจารอตะมะนอมะสะลาวสะมูกอกองๆมุมุเมตรีดอเนาะมีจี้เดอะคาจารอตะมะนอปโยปะแลมูบอวานี่เบเนาะเนาะมูบอวานี่หนายลู2หยกยอกลาเด နော်အမှန်တကယ်တော့ဖရီးစတဒီဘာကျွေးလဲကောင်းငယ်တမန်တဲ့နောက်ထပ်ကောင်းငယ်တမန်နော်ရောက်လာပြီးတော့နော်ကျွန်တော်ကိုဖမ်းလိုက်တယ်ဖမ်းပြီးတော့သူတို့ကနော်အားရရောက်တော့ဒီလိုပြောတယ်တူပေးတူပေးဆိုပြီးပြောတယ်ပြောပြီးတော့ကျွန်တော်ကိုဖမ်းချုပ်လိုက်တယ်ဖမ်းချုပ်ပြီးတော့ရင်ဘတ်ကိုခွဲတယ်ခွဲပြီးတော့တို့ဘာတိလည်းမသိဘူးထုတ်တယ်ထုတ်ပြီးတော့စီးကြော်တယ်စီးကြော်ပြီးပြန်သိပ်လိုက်တယ်နော်အဲ့ဒီလူတဟလီမာဆာဒီကတခင်မကရင်ဘတ်ကိုဖွင့်ကြည့်တော့ရင်ဘတ်မှာတကေးပိခွဲထားတဲ့အရာတွေ့ရလေးစားအတ္တမိတ်စင်ဒီနော်ခင်ဗျာခင်ဗျာပြီးတော့နော် ရောဟဒတ်ရှေခမကီမကမရှိတဲ့เนาะအင်ဒမာကိုပဲဟာရမ်ဝဂျောင်းတော်ရဲ့ခတိဖဖြစ်တယ်ဟာရမ်ဝဂျောင်းတော်ရဲ့မွအလင်တယောက်ဖြစ်တယ်ပေါ့နော်သူကဒီပယံလေးမှပါပြောလဲဆိုတော့ကျွန်တော်ဒီဘက်ခေတ်မှာဆိုရင်ဆော်ဂါတခုတတ်မယ်เนาะဘာဖြစ်လို့ချုပ်ရိုးချန်ခဲ့လဲချုပ်ရိုးပြောင်မလုပ်လိုက်ဘူးလားပေါ့နော်ဒီတော့เนาะအလအရဲ့ကိုဇရတ်တော်ကအလုံးစုံလှုပ်လို့ရတမန်တော်ကိုချုပ်ရိုးပြောင်လဲအလခွဲလို့ရတာပဲဒါပေမဲ့ချုပ်ရိုးပြောင်ခွဲမခွဲပဲနဲ့ချုပ်ရိုးဘာလို့ချန်ခဲ့လဲ ဆိုလို့ရှိရင်เน่เนาะลูรีดาโกตဘိုးပေါအောင်เนาะတမရမဆက်လို့ဆန်းအရင်ခေတ်ကဒီလို operation လုပ်တဲ့ခေတ်မှာမဟုတ်တာเนาะဒီတော့တမနောရဲ့ရင်ဘတ်ကိုခွဲခဲ့ရတယ်ဖရစ်စတရီလာဝီခွဲခဲ့ရတယ်ဆိုတော့တသက်တည်းအထောက်တာလူတွေမြင်ရတွေ့ရအောင် election မဲ့တကင်ရချုပ်ရုပ်ကိုထားခဲ့ရဖြစ်တဲ့လေစာအတဲမိတ်စင်ညီน้องမြတ်ခင်များဒီတော့အဲ့ဒါကိုရှက်ကေးဆတ်တရ်လို့ခေါ်တယ်တမနောရဲ့ရင်ကိုခွဲတာတမနောရဲ့ဘဝတတမ်းမှာအရင်ရှက်ကေးဆတ်တရ်စုစုပေါင်း၄ချိန်ဖြစ်ခဲ့ရှက်ကေးဆတ်တရ် နော်ရှက်ကေးဆာဒါဆူပေါဘောင်းလေးကြိုင်တချင်အရင်ရောနောက်တစ်ချိန်ကတမရမဆလောက်ဆမ်အရွယ်ရောက်တဲ့အချိန်မှာတခါဖြစ်ခဲ့တယ်နောက်တစ်ချိန်ကတမနိုကိုနမ်ဘူဝတ်ပေးတဲ့အချိန်မှာတခါဖြစ်ခဲ့တယ်နောက်တစ်ချိန်ကမေရာ့ကောင်းငင်ဘုံခရီးမသွားခင်မှာတခါဖြစ်ခဲ့အဲ့ဒီလိုနဲ့ဟလီဝါဆာဒီယာတခင်မကအရင်စိတ်ပူအားတဲ့နော်ဒီကလေးလေးကနော်ဒါဆိုရင်အန်တီရဲ့ရှိတယ်ဒီကလေးလေးကိုဆက်ပြီးထိမ့်သိမ်းထားမှာဒီတော့တမရမဆလောက်ဆမ်ကိုခေါ်ပြီးတော့အာမီနာတခင်မကိုပြန်သွားအပ်နော်တမနိုရဲ့အသက်၄နှစ်၆လငယ်ဝင်းကျေလောက်ဖြစ် အမင်းအတိုကျမလဲပြူပြားဟုတ်တယ်ဟလီမာနော်ငါလေးပဲကိုဝင်ဆောင်တော့ကဒီကလေးနဲ့ပတ်သက်ပြီးအမိုင်းတူးဆန်းလာတယ်တွေ့ရနောက်တော့တူးဆန်းတယ်ဒီကလေးကိုကိုဝင်ဆောင်တော့ကတခြားမှမနာဘူးငွေးတဲ့အချိန်မှလည်းမနာဘူးနောက်တော့တူးဆန်းတယ်ဒီကလေးကိုမွေးနေတဲ့အချိန်ကိုရှာနိုင်ငံကဘူစရာဆိုတဲ့မြို့အထိအရင်းအောင်တကူလာတန်းနေတော့ကိုမြင်ရတယ်နော်ဒီတော့ပြည်နယ်ရှိလိကတင်ပြတယ်တမန်တော်မဆလောက်ဆောင်ကဘဝတတန်းမှာ တော family, together, we himself, ်တမန်တော်အဲ့ဒီ data အထိအွန်တိုင်းမှုရခဲ့တယ်အဲ့ဒါကိုအာမီနာတခင်မကမှုရတဲ့အချိန်ကနေဒီအလင်းတန်းနဲ့လမ်းပြီးမြင်လိုက်တာဖြစ်ဒီတော့အာမီနာတခင်မဟလီမာတခင်မကိုပြောပြတယ်အော်အဲ့ဒီလိုနဲ့ဟလီမာတခင်မတမရမစလောက်ဆမ်ကိုပြန်ပြီးအပ်လိုက်တယ်ဒီတော့အာမီနာတခင်မစဉ်းစားတယ်ငါတာလီအခုနည်းနည်းလေးသီတက်နေပြီဒီတော့ငါတာလီကငငါသူ့အဖေရဲ့ကဗာခေါ်ဝါပြီးဇီယရတ်လောက်ခိုင်းအဲ့ဒီလိုနဲ့မတီနာခေါ်ဝါရဲပါကင်ရဲ့ကဗာကိုဇီယရတ်လောက်ခိုင်းနေဇီယရတ်လောက်ပြီးတော့ပြန်ထွက်လာတယ်ပြန်လာတဲ့အချိန်မှာ တော်ကျွန်မလीတယောက်ပါတယ်เนาะအဲ့ဒီပြန်လာနေတဲ့လမ်းမှာပဲအဘဝဆိုတဲ့ဒီသားတစ်ခုရှိတယ်အဘဝเนาะအဲ့ဒီဒီသားရောက်တော့အာမီနာတကင်မှာရုတ်ချိနာမစံဖြီးပြီးတော့အဲ့ဒီဒီသားမှာအလမိတ်ခံရတယ်အဲ့ဒီအချိန်တမန်မဆလောက်ဆန်ငားနေ6နေဝင်ကျင်၄ပဲရှိသေးတယ်ဟိုတမန်တော်မှာဖခင်နဲ့မရှိတော့ဘူးမိခင်နဲ့မရှိတော့ဘူးအဘဝဆိုတဲ့ဒီသားเนาะမဒီနာနဲ့เนาะနည်းနည်းလှမ်းတယ်เนาะကျွန်တော်မဒီနာ2019ခုနှစ်တုန်းကအဲ့ဒီဒီသားကိုကျွန်တော်ရောက်ခဲ့တယ်မဒီနာကနေ နော်၄နိုင်3နိုင်ခွဲလောက်ကာမောင်ဘီဝိုင်းအဲ့ဒီနေရာကိုရောက်တယ်နော်အဲ့ဒီဒီတအလုံးကနော်တောင်ဂုံနေတောင်ဂုံနေတောင်ဂုံနေအဲ့ဒီတောင်ဂုံနေရဲဂျားတယ်မှာပဲနော်အာမီနာတခင်မရဲ့ကဘာလီလေးပဲရှိနေတယ်ဒီတော့နော်အခုတမရမဆလာအိုစမ်ဘီဂျုံမလေးနေတူမကပြောင်းရောက်တော့ပြောင်းခဲ့အဲဒါကြာတော့နော်အဗ္ဒุลမုသလ္လစ်တခင်ရတမရမဆလာအိုစမ်ကိုမိမိရဲ့ ရဲ့လက်ထဲမှာပြန်ပြီးခေါ်ထားလိုက်တယ်အခုတမန်တော်파ကင်လည် थ थ းမရှိဘူးမိခလည်းမရှိဘူးဆိုတော့အဖို့ဖြစ်တဲ့အဗ္ဒุลမုတလစ်တခိနဲ့အတူနေတော့အဲ့ဒီလိုနဲ့အဗ္ဒุลမုတလစ်တခိနဲ့လည်းတိချစ်တာဒီဒီကြီးလေးကိုနော်အဗ္ဒุลမုတလစ်တခိကကာဝေးပီနာမှာနော်တခြားကောင်းဆောင်လေးနဲ့စကားပြောရင်တမန်တော်ကိုအငြင်းအနာမခေါ်ခေါ်ပြီးထိုင်ခိုင်းတယ်အဗ္ဒุลမုတလစ်တခိနဲ့သူစံနာရီတွေ့ရတယ်နော်ဒီလိုမုတ်တေချထိုင်တမန်တော်လာထိုင်လိုက်ပြီဆိုရင်အဲ့ဒီမုတ်တေကဒီလိုပတ်ကတ်ချီဝါတယ်ဂုံဦးမဂုံတော့ အဲ့ဒီလွန်နေနေနေတဲ့တမန်တော်ရဲ့အသက်63နှစ်ဝန်းကျင်လောက်ပဲရှိသေးတယ်အဗ္ဒุลမုတလစ်တခင်ကိုလွန်ကနီးအချိန်ကိုရောက်သွားအောင်ရောက်သွားတော့အဗ္ဒุลမုတလစ်တခင်တာရိကူခေါ်တဲ့တာရိအမြအိပဲခေါ်တဲ့အခါကျတော့ဒီကလေးကိုဘသူအုပ်ထိန်မလဲ။နော်အဘူလဟ်ကတော့အဲ့ဒီတာရိထဲမှာပတ်စံရှိတဲ့ချမ်းသာအဘူလဟ်ကသူ့အုပ်ထိန်ဖို့ယူခြင်းလဲ။ဒါပေမဲ့တမန်တော်ကအဘူတာလီဘရဲ့လက်ကိုတွားပြီးတော့ခြိုင်တယ်။အဘူတာလီဘကိုတွားပြီးတော့တမန်တော်ကလက်တွားခြိုင်လိုက်တော့နော်အဗ္ဒุลမုတလစ်တခင်တမန်တော်မစလောအဆောင်ကိုအဘူတာလီဘရဲ့လက်ထေအလိုက် ဒါတော့အ부탈립ကရဲ့လက်ထဲမှာတမန်တော်ထပ်ပြီးကြည်တယ်အ부탈립ကလည်းတိတ်ချင်တာတမန်တော်မဆလ္လာလဟူအလัยဟီဆလမ်ကိုနော်အိမ်ပြန်ချင်တာနော်အဲ့ဒီလိုနဲ့တမန်တော်ရဲ့အသက်ခန့်ငေငေပဲရှိသေးတယ်အဲ့ဒီ73နဲ့74နဲ့ဝန်းကျင်လောက်မှာပဲအ부탈립ကဆီးရီးယားဘက်ကိုအ부탈립ကကုန်းတယ်ကုန်းတယ်ဆိုတော့ဆီးရီးယားဘက်ကိုနော်ကုံရောက်ကုံဝဲခရီးသွားဖို့လှုပ်哦လှုပ်တဲ့အချိန်ကျတော့တမန်တော်မဆလောက်ဆမ်ကပူဇာတယ်လိုက်ချင်တယ်ပေါ့အဲ့ဒီလိုနဲ့အ부탈립ကလည်းကောင်းပြီးဆိုပြီးတော့တမန်တော်မဆလောက်ဆမ်ကိုခေါ်သွားတယ် တော်တော့တဲ့အခါကျတော့เนาะအဲ့ဒီလိုနဲ့ခေါဝိုင်းခေါဝိုင်းခေါဝိုင်းနဲ့เนาะတဏှာကူရောက်တယ်အဲ့ဒီနေရာမှာဘုဟိရာဆိုတဲ့เนาะဖုံးကြီးတစ်ပါးကเนาะသူ့ရဲ့အကြောင်းရှိတယ်အဲ့ဒီလိုနဲ့ဒီဖုံးကြီးကဒီအုပ်စုဒီကုံတွေအုပ်စုကိုကြည့်ပြီးတော့တော်တော်တန်အံ့တာကြည့်เนาะအဲ့ဒီလိုနဲ့ကြည့်ပြီးတော့ဒီဖုံးကြီးကအကြောင်းကနေစင်းလာကုံတွေအုပ်စုကိုပြောတယ်ခင်ရတို့တခုမြေတားရဲ့ခံကျင်တဲ့ချုပ်ကြောင်းနဲ့ဝင်ပြီးခင်ရတို့အနာရှူပါလားเนาะခင်ရတို့နောက်ရကြမှချုပ်ခင်ရတို့အဲ့ခံကြီးမွေးကျင်တဲ့စားတော့ပြီးမှကြီးစားပါလား လေတော့ဒီကုံတွေအဥစုကလည်းတော်တော်အန်အောတယ်။ဗာအန်အောလဲဆိုတော့နော်ဒီဖုံးကြီးကအရင်လဲငါတို့ဒီလန်းတွေကိုအမြင်ဖြတ်ပူတာပဲ။ဒီဖုံးကြီးကတခါမှတခါမှငါတို့ကိုစင်းတွေ့တာလည်းမရှိဘူး။နှုတ်ဆက်တာလည်းပဲမရှိဘူး။အခုချက်မှဒီဖုံးကြီးကဘာဖြစ်လို့ထုထုဆက်ဆန်းငါတို့ကိုတကူတက်ចောင်းမှနေရပြီးឯခမ်း။အချက်ဘလို့မစိုးចောင်းနေဝင်ပြီးသူတို့နားတယ်၊စားတယ်၊တောက်တယ်။အဲနောက်ရဲ့အကြီးအကဲဝင်နေឯခမ်းတဲ့အခါကျတော့ဘူဟိုက်တာကနော် အဲ့ဒီလိုနဲ့အားလုံးကိုသူခေါ်လိုက်တော့ဘသူမရောက်သေးဘူးလေတမန်တော်မဆလာအိုဆမ်မရောက်သေးဘူးတမန်တော်ခလေးဆိုတော့အနောက်မှာကြံခဲ့ဒီတော့ဘဝဟိဒါကမြည်တယ်ဟိုခလေးမပါဘူးလားနော်အားလုံးကသူလာနေပြီအဲ့ဒီလိုနဲ့ဘဝဟိဒါကတမန်တော်ကိုသွက်ရှာခိုင်းတယ်အမြန်ခေါ်လာခဲ့အဲ့ဒီလိုနဲ့တမန်တော်မဆလာအိုဆမ်ဘဝဟိဒါရဲ့အဆောင်ဝင်နဲ့ရောက်လာတယ်နော်ခြံနေသူတွေအားလုံးကလူကြီးတွေကအရေးတကြီးမှထိုင်တယ်တမန်တော်နေပူထဲမှာထိုင်တယ်နော်အပြင်တစ်ခုကလှမ်းပြီးတော့တမန်တော်ကိုအရေးလှမ်းပြီးတာကိုဘဝဟိဒါမြင်ရမြင်ပြီးတဲ့နောက်ပိုင်းမှာဘဝဟိဒါကနော် ဒီကလေးရဲ့အုတ်ထင်းသူဘု తు လည်းမျိုးတော့အ부တာလစ်ကပြောတယ်ကျွန်တော်ပဲဒီကလေးရဲ့အုတ်ထင်းသူเนาะအဲ့ဒီလိုပြောတော့ဘူဟရီဒါကပြောတယ်ခင်ဗျအောင်ကျွန်တော်အကောင်းဆုံးအကြံတကူပေးမယ်ဒီကလေးကိုခင်ဗျာမကပြန်ပူလိုက်ဒီကလေးနဲ့ပတ်သက်ပြီးသိအန်တီရရှိတယ်เนาะဒီကလေးဟာเนาะဒီတာမန်ကလေးမဟုတ်ဘူးဒီကလေးကတနည်းနောက်ဆုံးနဗီဖြစ်လာနိုင်တဲ့ကလေးသူတို့အ부တာလစ်ကမေးတယ်ခင်ဗျာဘယ်လိုသိလဲအလားသူတို့ဘူဟရီဒါကပြောတယ် ကျွန်တော်ကြည်နေတယ်တင်ကကြည်နေတယ်ကြောက်တုံးကြောက်ခဲတွေအပြင်နေဟာဒီခလီကိုဆလမ်ပြီးနေလေ။နော်ဒီခလီကိုကြောက်တုံးကြောက်ခဲတွေအပြင်နေဆလမ်ပြီးနေလေ။ဒီတိုင်းမဲ့ဒီခလီရဲ့နော်ခန္ဓာကိုယ်မှာဒီခလီရဲ့ရုပ်ဆင်းအင်္ဂါမှာရုပ်ရည်မှာနောက်ဆုံးနဗီရဲ့အသွင်အပြင်နေရှိနေလေ။ ဒါကြောင်တီကလေးကိုအပြန်ဆုံးတော့မကာကိုပြန်ပြီးပို့လိုက်။ဘာဖြစ်လို့လဲဆိုတော့နောက်ဆုံးနဗီပွင့်လာရင်အဲ့ဒီနောက်ဆုံးနဗီကိုတော့ဒုက္ခပေးမဲ့သူလိုက်လံတက်ဖြတ်မဲ့သူတွေအခုကြဲကတော့ဒီပဝင်းကျင်းမှာပြန့်နှံ့နေတယ်။အဲ့ဒီအတွက်ကြောင်မလို့ဒီကလေးအတွက်စိတ်ပူလို့ပါပြောတော့အဘူတာလစ်ကချက်ချင်းပဲမကာပြန်မဲ့သူတရားောင်းနဲ့တမရမတ်ဆလောက်ဆမ်ကိုထေပေးလိုက်တယ်။အဲ့ဒီလိုနဲ့တမရမတ်ဆလောက်ဆမ်ထပ်ပြီးတော့တမရတော့နော်ကြီးလာရင်ကြီးလာရင်ကြီးလာရင်နဲ့နော်အဘူတာလစ်ကတလောက်အပြီလေကြီးတော့မဟုတ် နော်အ부တာလစ်ကဆင်းရဲတယ်။ဒါတော့တမန်တော်ဆလာအောင်တစ်ဖက်တစ်လမ်းအူလေးဖြစ်တဲ့အ부တာလစ်ကိုကုကြီးတဲ့အနေနဲ့မပါလို့လေဆိုတော့တမန်တော်စိတ်ကြောက်တယ်။ဒါတော့တမန်တော်ကိုတိုင်းပြန်ပြုတ်ပြတဲ့ငါကိုယ်တော်တဲ့နော်ငွေရင်းကားလေးအနေငယ်ယူပြီးတော့ငါမကားလူရဲ့စိတ်တွေကိုအဖူခါပြင်းနဲ့ယူပြီးကြောင်းပြီးခဲ့တယ်အဖူခါလေးရရင်အ부တာလစ်လည်းဘလို့မဆိုအစဉ်ပြေအောင်အဲဒီလိုနဲ့တမန်တော်စိတ်ကြောက်ပြီးတယ်။နော်နောက်ပိုင်းတမန်တော်နည်းနည်းအရွယ်ကြီးလာတယ်နော်အသက်20ကျော်လောက်ရောက်လာတော့ နော်အဘူတာလစ်ကလည်းအခုအသက်ကြီးရပါပြီနည်းနည်းချင်းမှမကောင်းတော့တော့တမရမတ်ဆလောက်ဆမ်အဘူတာလစ်ကောင်းညယာမှာကုသန်ရောင်းဝယ်ကြီးကိုတိုင်းလောက်တယ်။နော်မကားလူတွေရဲ့ဒိဋ္ဌိရှိတယ်။နော်ကုသန်ရောင်းဝယ်ကြီးလောက်တဲ့သူတွေကိုပစ္စည်းတွေပေးလိုက်တယ်။နော်ဒီတော့ကုသန်ရောင်းဝယ်ကြီးအတွက်ခရီးသွားတဲ့သူတွေသွားရောင်းပေးရတယ်။အချို့မြန်မာင်ခွေးယူတယ်။ဒီတော့တမရတော့အခုကုသန်ရောင်းဝယ်ကြီးလောက်တော့ကိုတိုင်းတမရခရီးသွား။သွားတဲ့အခါကျတော့တမရဆီမှာကိုပစ္စည်းလာအပ်တဲ့သူတွေတွေမှာဘာလို့လဲပါလဲ။ နော်ခသီဒါတခင်မာဟိပါခသီဒါတခင်မာကမက္ကမမုဆူမာဟိတယောက်ပေါ့နော်ခသီဒါတခင်မာကနော်အင်မတန်ဝီကြီးလေပြည်ဆောင်သူလို့အင်မတန်ဂုံလေးတော်တော်ရှိလေနော်လူတိုင်းလူတိုင်းကခသီဒါတခင်မာကိုအင်မတန်တိခါကြီးတဲ့မိန်းကလေးတယောက်အဖြစ်နဲ့သိကြဒီတော့ခသီဒါတခင်မာကတမန်တော်စီမပစ္စည်းလေးလအပ်တယ်နော်တမန်တော်ရဲ့အဖော်အဖြစ်နဲ့ဂျွန်တယောက်သူ့ရဲ့နာမည်မိုင်ဆရာလို့ခေါ်တယ်အဲ့ဒီမိုင်ဆရာကိုပါအဖော်အဖြစ်နဲ့ထည့်ပေးလိုက် ဒီတော့တမရမဆလောက်ဆံအရင် PC ရေယူတဲ့သွားကြောင်းနဲ့ပြန်ရောက်လာတဲ့အခါကျတော့နော်တမရမဆလောက်ဆံတော်တော်အောင်မြင်နေလေနော်ဒီအယောင်းွယ်ကိုလုတ်ခဲ့သူများတွေတစားမြတ်ရေတမတော်နှစ်စားမြတ်နော်တမတော်အမြတ်တော်တော်များများရခဲ့နော်ဒါကြောင့်ပြည်နာရှင်တွေကတင်ပြတယ်တမရမကြီးဆလောက်ဆံဘေးအလောက်မှာလက်ထည့်လေအဲ့ဒီလုတ်တောင်းမှာအောင်မြတ်နော်တမရမဆလောက်ဆံဟာနော်စီစည်းစရာမှာလက်ထိန်နဲ့အောင်မြင်တဲ့စတူဒီတယောက်ဖြစ်ခဲ့တယ် တော်တမန်တော်မဆလာဝစံစီဝိုင်းမှာလက်ထဲတဲ့အခါမှာလေအောင်မြင်တဲ့စီဝိုင်းဓမ္မတရားဓမ္မတော်ဖြစ်ခဲ့တယ်။ပြီးတော့ကုန်းတဲ့အဥစုတဆုလုံးထက်များစွာဓမ္မတော်အကျိုးများရခဲ့တယ်။เนาะဒီတိုက်မဲ့ဒီမိုင်းဆရချုံကပြန်ရောက်လာတော့ခတိတာတခင်မကိုပြောတယ်။เนาะဒီပုဂ္ဂိုလ်ကတာမန်ပုဂ္ဂိုလ်မဟုတ် น้องตู้เออะอณีไทบะลุก้าวหนาตู้เออะกูจีนเตยาบะลุก้าวหนาตูอะบะลุหมั่นเนสกาโกเป้เปียวดาดิถ้าปูบี้ทูซันนากะน้องดิขี้มาเลยเป้เด้นัสตูราสุเรพ้งจี้เตยองเนตวยเด้อะรี่นัสตูรากะเลยตะมะรหมะกูจี้บิรอบูไฮระตะฉ่่งน้องอะบะลุเปียวเก๋เลยอะรี่ไอไทสการีเปียวเก๋เลยซะตะพิ่ไมซะรากะตู้เออะตะเขินผิดเด้คะดีดาตะเขินม้ากูอโจจองเปียวปราาะคะดีดาตะเขินม้ากะตะมะรหมะซะลาอูซัมอะปอมะไซ่วินซามูผิดผิดบิรอตะมะรหมะซะลาอูซัมกูแก่นลั่นไค အောင်ကလည်းခိုင်းတဲ့အခါကျတော့တမရမတ်ဆလောလဟ်ဆမ်ကအဘူတာလီဘနဲ့တိုင်းမင်းနဲ့တိုင်းမင်းတော့အဘူတာလီဘကလည်းတဘိ आ, ု့တူတဲ့ဒါအင်မတန်သိခါကြီးတဲ့အမျိုးသမီးတစ်ယောက်ပဲအဲ့ဒီလိုနဲ့အဘူတာလီဘကတမရမတ်ကြီးဆလောလဟ်ဆမ်နဲ့ခဒီဒါတခင်မကိုထိမ့်မြပါသေးတယ်ဒီတော့တမရမတ်ဆလလဟ်အလัยဟိဆလမ်မဟရအဖြစ်နဲ့ကလောအကောင်20ကိုတင်ခဲ့တယ်ဆိုပြီးတော့လည်းပဲတင်ပြကြဟုတ်ခဒီဒါတခင်မအဲ့ဒီအချိန်မှာခဒီဒါတခင်မရဲ့တတ်တော်အား50ရှိပြီတမရမတ်ရဲ့တတ်တော်အားအစိမ့်တမရမတ်ဆလလဟ်အလัยဟိဆလမ် နော်နော်စုစုပေါင်းတာသည်မီခတိတာတခင်မနဲ့နော်ထွန်းကားခဲ့တယ်နော်တာသည်မီတွေထွန်းကားခဲ့တယ်အဲ့ဒီနေရာမှာအခု main ကိလေတွေပေါ့နော်ခတိကြာတခင်မနဲ့ထွန်းကားခဲ့တဲ့ main ကိလေတွေနေရာမှာ နော်ကျွန်တော်ဖာတိမာတခင်မရဒီအလာဟူသ taala တခင်အန်ဟာတခင်မဒီတိုင်းပဲနော်ရူကေယျာတခင်မဒီတိုင်းပဲဇိုင်နပ်တခင်မအူမေကุลဆုမ်တခင်မဒီသမီးလေးပါလုံးအကြီးဆုံးကတော့နော်ဟိုဇိုင်နပ်တခင်မပို့ပြီးတဲ့အခါမှာရူကေယျာတခင်မပြီးခဲ့တဲ့အခါမှာအူမေကุลဆုမ်တခင်မပြီးခဲ့တဲ့အခါမှာဖာတိမာတခင်မ န so ောက်ဒီတမိလေးပါလုံးကဒါခတိဒာတခင်မနဲ့ထွန်ကားခဲ့ဒီတိုင်းမဲ့တာသုံးပါးလေးထပ်ပြီးထွန်ကားခဲ့တဲ့တာတစ်ပါးရဲ့နာမည်ကာစင်လို့ခေါ်တယ်နောက်တစ်ပါးရဲ့နာမည်သယိဘလို့ခေါ်တယ်နောက်တစ်ပါးရဲ့နာမည်သွားဟေးလို့ခေါ်တယ်ဒီတော့ဒီတာသုံးပါးတော့ငင်ရွေတဲ့အချိန်မှာပဲ꿜လွန်သွားရှာတယ်ဒီတော့ခတိဒာတခင်မနဲ့တမရမတ်ဆလာအိုဆမ်စုစုပေါင်းတာသမီး5ဦးထွန်ကားခဲ့တယ်ခုနှစ်ပါထွန်ကားခဲ့ဒီတော့တမရမတ်ဆလာအိုဆမ်ခတိဒာတခင်မနဲ့နောက်နှစ်ပောင်းအစိတ်အိမ်တော်သတ္တန်ရှိခဲ့တယ် နော်ဒီတော့တမန်မဆလာウဆံ गे တတ်တော့90ခတိတာတကင်မကြီးရေတတ်တော့65နှစ်မှာခတိတာတကင်မကြီး꿜လွန်သွားတယ်ခတိတာတကင်မကြီး꿜လွန်တဲ့အချိန်ထိတမန်တော်ဈေးမှာနောက်ဇနီးဆိုတာလုံးဝလုံးဝမရှိခဲ့ဘူးဒီတော့ကျွန်တော်တို့စဉ်းစားကြည့်နော်လူတစ်ယောက်ဆိုတာကအသက်90မတိုင်ခင်ဆိုတာတော်တော်ကိုမှအွယ်ကောင်းတယ်နော်အသက်30 40 90ဆိုတာတော်တော်အွယ်ကောင်းတဲ့အချိန်နောက်တစ်ခုကအာရဗ်ဆိုတဲ့အတိုင်းဝိုင်းက သောစနီနှောင်းယောက်၃ယောက်၄ယောက်ယူလို့ဘယ်သူမှအပြစ်မတင်တဲ့အတိုင်းဟိုင်း။နောက်လူတိုင်းပါလေရှိနေကြတာပဲ။ဒါပေမဲ့တမရမဆလာဝဆမ်ခဒီဂျာတကင်မားနဲ့နှစ်ပေါင်းအစိတ်အင်အောင်တတ်တမ်းမှာနောက်အင်အောင်လုံးဝတမမတော့မပြုတ်ခဲ့ဘူး။နောက်ဆုံးစဉ်းစားကြည့်တမမတို့ရဲ့အသက်တော်က50မှာခဒီဂျာတကင်မားရဲ့အသက်တော်55တမမတို့ရဲ့အသက်တော်55မှာခဒီဂျာတကင်မားရဲ့အသက်တော်က60 60ဆွေဆိုတော့ခဒီဂျာတကင်မားတော်တော်အသက်ကြီးနေ။နောက်ဆုံးတမမတို့ရဲ့အသက်90မှာခဒီဂျာတကင်မားရဲ့အသက်60နဲ့9 နော်ဒီတော့အဲ့ဒီအချိန်မှတော့တမန်တော်ဆက်လောက်ဆမ်းအဲ့ဒီအချိန်တည်းကိုနောက်အိမ်တော်မပြုတ်ဘဲ ਨੇ တမန်တော်နေခဲ့ဒီတော့တမန်တော်ထပ်ပြီးအိမ်တော်နေပြုတ်ခဲ့တာရှိတယ်အဲ့ဒါတွေကနော်ကျွန်တော်တို့မှတ်သားပါကျွန်တော်တို့ဒီနေ့တော့တရားသူကြီးအိမ်တော်ပြုတ်သလိုမျိုး နော်ကိုယ့်ရဲ့ဆန္ဒကိုဖြစည်းဖို့ဆိုတဲ့နိယတ်နဲ့တမန်တော်အိမ်တော်ပြုခဲ့တာမဟုတ်တမန်တော်ရဲ့အိမ်တော်တိုင်းအိမ်တော်တိုင်းကအလတ်ရဲ့စိတ်ခိုင်းမှုအလတ်ရှင်မတခင်ရဲ့အမိတော်ကြီးပဲတမန်တော်ဟာနော်ကျွန်တော်တို့လူမျိုးကိုယ့်ရဲ့ဆန္ဒကိုဖြစည်းဖို့ဆိုတဲ့နိယတ်နဲ့အိမ်တော်ပြုမယ်ဆိုရင်တမန်တော်ငွေရတဲ့အချိန်အသက်30 35 40ဒီအရွယ်မှာတမန်တော်ပြုခဲ့မှာပေါ့အိမ်တော်ကြီးကိုစိတ်ဝင်စားတဲ့သူဆိုရင်နော်အဲ့ဒီအရွယ်တွေမှာတမန်တော်လုံးဝလုံးဝအိမ်တော်မပြုခဲ့ဘူး တမန်တော်အေရန်ပြုခဲ့တဲ့အချိန်ဟာတမန်တော်ရဲ့သက်တော်90နှစ်နောက်ပိုင်းမှာဒီတိုင်မဲ့တမန်တော်အေရန်ပြုခဲ့တဲ့နေရာမှာလဲဟာဇတ်အိုက်ရှာရဒီအလလာဟူသာလာနာတခင်မကလွေပြီးဂျန်တဲ့သူတွေအားလုံးကနော်မौဆူမာရီဖြစ်ဖြစ်ပဲနော်ဟိုဟိုအဲ့ဒီလိုပေါ့တအူးမှအပြူမဟုတ်လီဇာအတဲမိတ်စင်ကြီးနောက်များခင်များနော်တရေဟာဇတ်အိုမာရဒီအလလာဟူသာလာနာတခင်မကတမန်တော်မြတ်ကြီးဆလောဆမ်ကိုရှောက်ထားတယ်အဲ့ဒီအချိန်ဟာဟာဇတ်အိုက်ရှာတခင်မနဲ့ပတ်သက်ပြီးနော်ဆူစွေတမှုတွေဖြစ်နေတဲ့အချိန် တမဟာဇတ်အိုမာဘာရှာဝကူရိုကုရို නික ာလုတာကုရိုရဲ့ဆန္နာနဲ့ නික ာလုတာလားအလအိုက်အမိန့်နဲ့ නික ာလုတာလားတမန်တော်အမိန့်ရှိတဲ့ငါ့ရဲ့ဆန္နာနဲ့ငါ නික ာပိုင်ရောမှာမလုပ်ခဲ့ပါအလအိုက်အမိန့်နဲ့ပဲငါ නික ာရီလုပ်ခဲ့တာဒီတော့ဟာဇတ်အိုမာတခိရှောင်းထားရကုရိုတာစုတီကြတယ်။နောက်အလအိုက်အရှင်မြတ်တခိဟာအလအိုက်နဗီကိုအင်မတန်တမ်းပြန်တဲ့မိန်းကလေးနဲ့ပဲ නික ာလုပ်ဖို့အမိန့်ပေးမှာပဲ။ ဒီစားအတမေစီညီနောင်များခင်ဗျာတာကြောင့်နော်ဒီအချက်တစ်ချက်ထဲနေတဲ့အိုင်ရှာသခင်မရဲ့တန့်ပြန်မှုဟာထင်ရှားသွားပြီးဆိုပြီးဟာဇတ်ဦးမာတကင်ရှာထုတ်ခဲ့တယ်ဆူလူရာကတမရမက်ဆလာဝဆန် నిక ာရင် నిక ာတိုင်းဟာအလ္လာဟ်ရဲ့အမိတ်တွေနဲ့ကြီးပဲနောက်ထပ်တစ်ခုကတမန္တော నిక ာလုတ်တဲတယ်မှာဒီယွေချက်လည်းပါတယ်နော်ဟိုဘအတိုင်းဝိုင်းနေမှာကမုဆူမာ ڑی ကိုတိတ်နေတယ် မိုးဆူမာဆိုရင်ကျွန်တော်တို့တရှုအတိုင်းဝိုင်းနေရှိတယ်เนาะမိုးဆူမာဒီဟာမနမူးလင်းအပြင်မထွက်ရအောင်လူတယောက်ကမိုးဆူမာမျက်နာကိုမူးလင်းစာမြည်သွားရင်အဲ့ဒီလူဟာတဏီကုန်နန်းဟတ်သွားပါပြီဆိုပြီးဒီတိုင်မဲ့မိုးဆူမာရောင်းနေစိုင်ဆိုဘယ်သူမှမဝဲဘူးအဲ့ဒီ PC မှာเนาะဒါမိင်္ဂလာမရှိဘူးဆိုပြီးเนาะဒီတိုင်မဲ့မိုးဆူမာကင်ထားတဲ့ခွက်ကနေဘယ်သူမှမစားကြဘူးမတောက်ကြဘူးเนาะနောက်ဆုံးမိုးဆူမာဆိုတာလူရာကိုမတွင်းတာเนาะဒီလိုအတိုင်းဝိုင်းနေရှိတယ် now อารมณ์มันแลดีลูရှိတယ်မိုးဆုမတွေကိုအင်တန်နှိမ့်တယ်မိုးဆုမဆိုတော့ကအရှင်လက်လက်နဲ့တည်နေရတဲ့ဘဝတစ်ခုလိုမျိုးပဲဘာလို့မိုးဆုမကိုအဖက်မလို့ကြောက်ဘာလို့မိုးဆုမကိုလူရမသွင်းအဲ့လို အခြေအနေမျိုးမှာတမန်တော်ဆလောသံကမိမိကိုယ်တိုင်မိုးဆုံမတွင်တဲ့တမန်တော်နေကာလုပ်ခဲ့တယ်။ဒီလိုတမန်တော်လူထွတ်မြတ်တဲ့ပုံကမိမိရဲ့နေကာမိုးဆုံမတွေကိုရွေးချယ်ခဲ့တော့မိုးဆုံမတွေရဲ့အစ်ဇတ်တွေတိတ်တက်လာတယ်မိုးဆုံမတွေရဲ့တိတ်္ကါရင်းတက်လာပြီးမိုးဆုံမတွေကိုတောင်းအောင်ယူမဲ့သူနေကာလုပ်မဲ့သူတွေကထပ်ပြီးထပ်ပြီးတော့ရှိလာကြတယ်။နောက်ထပ်တစ်ချက်ကပါလေဆိုတော့အဲ့ဒီအချိန်အခါမှာနော်ဒီတိုင်းမဲ့တရှုပ်ပုံကိုယ်တွေရှိုင်းဖြစ်သွားတယ်နော်သူတို့ရဲ့ဇနီးတွေကြံခဲ့တယ် ကျတော့အင်တန်ဘဝတွေခက်ခက်ခဲခဲရုန်းကန်နေရတော့နော်သူရိရဲ့ဇနီးတွေကိုတောင်းယူပေးမဲ့သူရှိวะမဲဆိုရင်သူတို့ဘဝတွေလုံကြုံသွားမယ်။အဲ့ဒီပုံမှာတမန်ရမက်ဆလောက်ဆမ်ကတမန်တော် కూ ရိုင်းအဲ့ဒီလို နော်ရှေးဖြစ်သွားတဲ့သူတွေဒီလိုပဲမုတ်ဆိုးမဖြစ်ပြီးဒုက္ခရောက်နေတဲ့သူတွေကိုတောင်းကျူပြလိုက်တော့နော်ဉာဏ်တဲ့သူတွေလည်းပဲအနာဂတ်နဲ့အဲ့ဒီလိုတောင်းကျူခြင်းနဲ့စိတ်တွေဖြစ်လာတယ်။တရွတ်တမန်တော်နေကာလုခေတာဒီမျိုးတွေလည်းရှိတယ်။တချို့ချို့အထင်းဒီမှာကြာတော့တမန်တော်မျိုးနယ်စုတစ်ခုနဲ့အိသိဟဖြစ်ဖို့အတွက်နော်ဒီမျိုးနယ်စုဘကကနေပြီးတော့တမရမတ်ဆလောဆမ်ကိုနော်သူ့ဘကကနေအမျိုးသမီးတစ်ယောက်နဲ့နေကာဖြစ်စီခြင်းနဲ့အဲ့ဒီလိုအခါကျရင်ဒီမျိုးနယ်စုနဲ့ဒီဘကမဒီနာအတိုင်းဝိုင်းနဲ့ကြာမှညီညွတ်မှုတွေအိသိဟတိဖြစ်သွားမယ်။ အရေးအတွက်တမရမဆလ္လာဝမ်တာကိုရှိရှိပြီးတော့နေကာလုပ်ခဲ့တာဒီလည်းရှိတယ်ဒီတော့ကျွန်တော်တင်ပြချင်တာကပါလေတမရမဆလ္လာလာဟူအလัยဟိဆလမ်ကကျွန်တော်တို့လိုဆစ်ဆန္နာနဲ့နေကာလုပ်ခဲ့တာမို့နောက်တစ်ခါကဒุนယာမှာနေကာကိုကန့်တက်ခဲ့တာအရေးအတွက်ကန့်တက်ခဲ့တာတမရမတော်တပါပဲရှိတယ်နော်ဘာရှင်းလို့လဲဆိုတော့နော် who အဲ့ဒီအချိန်ခါကလူတွေဟာမိန်းကလေးတွေကို menikah လုပ်တဲ့3ယောက်5ယောက်6ယောက်15ယောက်လောက်เนาะလူတယောက်ကချမ်းသာကြီးမိမတပုံးကြီးเนาะအုတ်ချုပ်တဲ့မင်းဖြစ်တယ်ဆိုရင်တော့မိန်းမဘောင်းမရေမတွတ်နိုင်အောင်သူကြဒီတော့တမန်တော်မဆလောဆမ်ပွင့်ပေါ်လာတယ်တမန်တော်ဘာပြောလဲเนาะယူဂျင်းတစ်ပတ်၄ယောက်ပဲခွင့်ပြုမယ်ဒါတော်မเนาะမျှတအောင်ထားနိုင်မှเนาะမျှတအောင်မထားနိုင်ရင်တော့တယောက်ပဲယူဒါတမန်တော်မဂျီဆလောလ္လာဟူအလัยဟိဆမ်ပြုခဲ့တဲ့ကိစ္စဖြစ်တယ်တမန်တော်အဲ့ဒီလို menikah ရဲ့အရေးအတူကိုကန့်သက်ခဲ့ အချာတိရတ်တမရမဆလ္လာလာဟူအလัยဟီဆမ်ခဒီဂျာတခေမာဒီနဲ့အခု menikah ဖြစ်တဲ့ menikah ဖြစ်ပြီးတဲ့နောက်ပိုင်းမှာအခုလိုမျိုးတော့တာသမီးလေးခဒီဂျာတခေမာနဲ့ဖွားမြင်ခဲ့တဲ့တမရခဒီဂျာတခေမာကိုလည်းပဲသိိတ်ချစ်တယ်။သိိတ်အစ်ဇတ်ပီးတဲ့တမရမဆလ္လာလာဟူအလัยဟီဆမ်ခဒီဂျာတခေမာကိုဘလောက်တမရတို့ချစ်ပြီးအစ်ဇတ်ပီးလဲဆိုရင်အိုက်ရှာတခေမာကပြောပြတယ်ကျွန်မခဒီဂျာတခေမာကိုတော့မမြင်ဘူးဘူးတဲ့။နော်ဒါမဲ့ကျွန်မ ကိုရိုရဲ့ဇနီးတွေလဲမှာကျွန်မမခန့်ကျင်စိတ်အဖြစ်ဆုံးဟာခတိဒာတကင်မားတကယ်မပါလဲဆိုရင်တမန်တော်ဟာအမြဲတမ်းနော်ခတိဒာတကင်မားရဲ့နာမည်ခဏခဏခိုင်းတယ်နော်အစားအသောက်တစ်ခုစားပြီဆိုရင်လဲဒါကိုခတိဒာသိကြိုက်တာဒီအစားအသောက်ကိုခတိဒာကဒီလိုစကားပြောတာခတိဒာကဒီလိုမျိုးလှုပ်တာဆတ်ဖြစ်ခတိဒာတကင်မားရဲ့နာမည်ခဏခဏရှူတော့အိုက်ရှာတကင်မားကနည်းနည်းစိတ်ထဲမှာသုံးဝန်တူတာပေါ့အဲ့တော့တရေတမရမတ်ဆလ္လာလာဟူအလေးစ္စလမ်အမေရှိတယ်နော်ပါအမေရှိလဲဆိုတော့အိုက်ရှာတကင်မားကိုအိုးအိုက်ရှာ နော်ငါကိုရောရဲ့ဉာဏ်နဲ့ဇဏီတွေကနော်ငါကိုရောရဲ့ဒီလိုအချိန်မျိုးမှာရောက်လာကြတာခတိတာတခင်မကငါကိုရောကိုဒီလိုအချိန်အနာမှာရှိခဲ့တာအဲ့ဒီအချိန်ငါကိုရောရဲ့အနာငါကိုရောရဲ့အတွတ်ငါကိုရောရဲ့အနာမှာအလားကလွယ်ပြီဘ து မှမရှိခဲ့ဘူးဆိုတော့ငါကတမန်တော်ရဲ့ဘဝအစတမန်တော်အနာမှာဘ து မှမရှိတဲ့အချိန်မှာလဲခတိတာတခင်မကအနာမှာအကောင်းဆုံးသောအဖို့အဖြစ်နဲ့ရှိခဲ့ပြီးခဲ့တယ်လေးစားအတေမိတ်ဆင်းညောင်းမြတ်ခင်ဗျာ အဲ့ဒီလိုနဲ့တမရမက်ဆလောဆမ်ကကာမာနေတယ်နေတယ်နေနေနဲ့တမလို့ရနော်မွေးရပါဗီဇာတစ်ခုရှိတယ်တမရမက်ဆလောဆမ်ကနော်ရုပ်ထူ ڑی ကိုလည်းမုန်းတယ်မကောက်မှု ڑی ကိုလည်းယွန့်ရှာတယ်နော်လိန်စကားပြောတာကိုလည်းအင်မတန်မှကိုပဲမှနစ်တတ်နော်အင်မတန်မှန်မှန်ကန်ကန်တမတော်နေတယ်နော်ဘာပြောပြောမှန်မှန်ကန်ကန်ဘာလုလုမှန်မှန်ကန်ကန် နောက်ဆုံးမှန်လို့အန်ချီလို့မကားလူတွေကဒီလိုတမန်တော်ကိုဂုံပုတ်တင်နဲ့ခေါ်တဲ့စဝါဒီကအမိန်အစါဒီကအမိန်အိမ်ဒံမကန်နေသူအိမ်ဒံသစ္စာရှိတဲ့သူအဲ့ဒီလိုခေါ်ကြအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလောဆမ်ဆိုရင်နော်မကမရှိတဲ့သူတွေတမန်တော်ကိုယုံကြည်ကြနောက်ဆုံးလူတွေကပါလို့လဲဆိုတော့ခစ်ကတ်ဘန်နေပါရင်မရှိသူတို့ဥစ္စာပစ္စည်းတွေအမာနက်တွေကိုတမန်တော်ဆီမှာလအပ်ထားတယ်ယုံလွန်းအားကြီးလို့ นอน้อมสงบะหลอดตรงตรุโยงเลยสวยงามมากะษาตะครูผิดตะกาบาจ้องนอรอบเข้าเปลี่ยนช่องนอเปลี่ยนช่องได้นอดีฟรียะดีก็อะชี้อีเป๊ะเจนอเนเน่ชุ่มๆมีปโยนล่ะปอนอตาเรามาเจนออสะโพเกะเดอะปาย3ใบสิเดนอตะมันเนาะเยพวามินในเฉิงยานี่นบวตอติ2ใบนอนบวตกะนี่ฮิจเราะตที่2ใบฮิจเราะตกะนี่วะฟาตที่2ใบอะอะพอยนทิไม่มีดีนออะดิรอตรอกุกาบาจ้องนอยิก็เปลี่ยนช่องได้เกษาผิดตอ ပဝင်းကျင်ကမျိုးနယ်စုတွေအားလုံးဝိုင်းဆောက်ဆောက်ပြီးွားတဲ့အခါကျတော့အခုဟာချီဒီအစဝတ်ကိုဘသူလက်နဲ့ထားမှအိမ်မှာပြဿနာတက်။နောက်ဒီပဝင်းကျင်မှာရှိတဲ့လူတွေကလည်းဒီလိုလူတွေတီတီတီနည်းထိုင်ပြီးစစ်တိုင်နေတဲ့လူတွေဒီလိုသူတို့ကအခုဘာမှမဟုတ်တဲ့ဒီကိစ္စမှာသွေးချောင်းစီးဖို့အားလုံးအဆင်ပြေပြန်။အဲ့ဒီအခါကျအဲ့ဒီမှာနော်လူကြီးလူကောင်းတရုပ်ကဒီလိုအကြံပေးတယ်ဒီလိုလောက်ရအောင်သူတို့စောင့်ကြည့်လိုက်။နော်မနဲ့ဖြက်မနဲ့ကားပါချောင်းတို့အတွင်းလေကိုဘသူအရင်ဆုံးလာလဲသူ့တို့ဒီကိစ္စဆုံးဖြတ်ကြိုင်။ အဲ့ဒီလိုနဲ့အားလုံးစောင့်ကြည့်နေတဲ့အချိန်မနတ်လူဘုသူအရင်ဆုံးကာပါချောင်းတော်တွေကိုဝင်လာလေကြည့်တဲ့အခါတမရမတ်ဆလောက်ဆန်ဖြစ်နေအားလုံးကြည့်ပြီးတော့ပြောတယ်အာဒီလူငယ်တာတာတာတိတ်မှန်ကြီးတိတ်တိဆာရှိတဲ့သူနော်တိတ်တိကြတဲ့သူငါတို့သူ့ကိုတွားပြီးတော့အကူအညီတောင်းောက်အဲ့ဒီလိုနဲ့နော်အားလုံးတမရတော့ရဲ့အနာကိုပြုံပြီးရောက်လာတယ်တမရတော့ဆုံးဖြတ်ခိုင်းတမရမတ်ဆလောက်ဆန်ကောင်းပြီးကျွန်တော်ဆုံးဖြတ်ပေးမယ်အဝိစာတစယူလိုက်နော်တမရတော့အဲ့ဒီအဝိစာရဲ့အလင်မှာဟာကြည့်အဆော့တ်ကိုထားလိုက်ကဗီလာ အတီတီရဲ့မြုံးနယ်စုအတီတီရဲ့ကောင်းဆောင်လေးကိုပြောတယ်အာလုံဝေစာကိုပပတ်လေးလက်နဲ့ဝိုင်းကင်ကြအာလုံတဘို့ကြတယ်ဟာဒါတိတ်မှန်တာနော်ဘယ်လဲဆိုတော့အာလုံနဲ့ဂိုင်ပြီးသားဖြစ်သွားအဲ့ဒီလိုနဲ့အာလုံဝေစာကိုဝိုင်းကင်ပြီးတော့ကဘာចောင်းတော်ရဲ့အနာလေးရောက်တော့တမရမဆလလာဟူ अलै ဟီသံသူကိုခွင့်တောင်းတယ်အတင်တို့ရဲ့အာလုံရဲ့ကုံစားကျွန်တော်ရဲ့လက်နဲ့ကျွန်တော်ထားလိုက်မယ်ခွင့်ပြုလားအာလုံကပြောတယ်ဘာခွင့်မပြုစရာရှိလဲအဲ့ဒီလိုနဲ့အာလုံရဲ့ကိုသားတမရဟမီမီရဲ့လက်တော်နဲ့ဟာဂျီအစဝတ်ကိုထားလိုက် ဆိုတော့အဲ့ဒီပဝင်ကျင်ကလူတွေကအတတလုံးတမန်တို့ကိုယုံကြည်ကြတာဒီလိုကျွန်တော်တို့တွေ့ကြည့်တလောက်ကူမှနော်လူမိုက်တွေလူရမ်းကားတွေလူဆိုးတွေများပြီးအချင်းချင်းအမဲရန်တိုက်ခိုက်နေတဲ့ဒီပဝင်ကျင်ကလူတွေဟာတမန်တော်နဲ့ပတ်သက်လာရင်အရိလောက်ကိုနော်ချစ်ချက်ခင်းကြယုံကြည်ကြတယ်ဆိုတော့အဲ့ဒီအတိုင်းအဝိုင်းမှာတမန်တော်ရဲ့တိတ်ခါတမန်တော်ရဲ့မှန်ကန်မှုတမန်တော်ရဲ့အကျင့်သီလနဲ့ပတ်သက်ပြီးဘလို့နော်လူတွေဟာအတိမတ်ပြုနေကြလေဆိုတော့ကိုကျွန်တော်တို့ကောင်းကောင်းသိနိုင်အဲ့ဒီလိုနဲ့ တမန်နမစလလဟူအလ no, nah ိုင်းစမ်တတ်တော်50ဝင္ကျင်ရောက်လာရောက်လာတော့တမန်နတို့ကဒီပဝန်းကျင်မှာနော်ကျင်လဲရတာကိုတမန်နတို့တစ်မိနစ်တက်တော့တူူတဲ့တူူတဲ့ဟီရာလိုင်းကူမှာတမန်နတို့သွားပြီးနေတယ်အဲဒီလိုနေနေနဲ့နော်ဟီရာလိုင်းကူမှာဘာလို့သွားနေလဲနော်ဒါနဲ့ပသက်ပြီးပြနာရှင်တွေကအမျိုးမျိုးတင်ပြတယ်တမန်နမစလလဟူအလိုင်းစမ်အလရှမတ်တကိနအစတ်တွေလှုပ်တယ်တမန်နတို့ဣဗရာဟိမအလိုင်းစမ်ရဲ့လမ်းစဉ်အတိုင်းတမန်နတို့ရှောက်လန်းပြီးတော့အလနဲ့အစတ်အွဲလှုပ်တယ်ဆိုပြီးတော့လည်းပဲတင်ပြကြ နော်တမန်တော်အစားတော့ရိခာယူရတယ်ကိုရင်းပြန်ရောက်ပြင်းနောက်တစ်ခါပြန်သွားဖီရာလိုင်ကူဘာလို့တမန်တော်ယူခြေခဲ့လဲဆိုရင်ဟီရာလိုင်ကူရဲ့ထူးခြားချက်ရှိတယ်ဟီရာလိုင်ကူကဒါနော်ဂျေဗလီနူးလို့ခေါ်တဲ့န ूर တောင်ရဲ့အပေါ်ဆုံးမှာရှိတာနော်အဲ့ဒီတောင်ထိပ်မှာနိုင်ကူလေးရှိတယ်အကြီးအမားအကျဉ်းလေးပဲအဲ့ဒီနိုင်ကူကနေကာဗာချောင်းတော်ကိုအဲ့လိုတန်းနေအောင်မြင်ရနော်အဲ့ဒါဟိုခက်ခဲရဲကအခုလေးပဲမြင်ရအဲ့ဒီနိုင်ကူကနေလှမ်းကြည့်ရင်ကာဗာချောင်းတော်ကိုတွေ့ရ နော်အရင်အပေါ်မှာတမန်တော်မစလ္လာဟူအလိုင်းဆမ်ကတိရယာကိုယူခဲ့တယ်ဆိုပြီးတော့လည်းပဲတင်ပြ။နောက်ဆိုဒီမှာလားရှိတယ်။အဗ္ဒุลမုတ္တလစ်တခဲယ alé သူ zindagi မှာတော်မေမအချင်းနေဟီလာလိုင်ကူမှာအလိုသွားပြီးနေခဲ့တယ်ဆိုပြီးတော့လည်းတင်ပြ။အဲဒီလိုနဲ့တမန်မြတ်ကြီးစလ္လာဟူအလိုင်းဆမ်အဲလိုဟီလာလိုင်ကူမှာသွားပြီးနေနေနေနဲ့တရက်ဘာဖြစ်လဲဆိုတော့တမန်တော်မစလ္လာဟူအလိုင်းဆမ်ဟီလာလိုင်ကူမှာရှိနေတဲ့အချိန်နော်ဂျီဘရာဟီကကောင်းကင်တမှန်ရောက်လာတယ်။ရောက်လာပြီးတော့တမန်တော်မစလ္လာဟူအလိုင်းဆမ်ရဲ့ နော်တရှူစူရီမှာတမန်တော်ကိုဖမ်းပြီးပြင့်ညှိပြီးရက်ဘတ်ကိုခွဲလိုက်တယ်။ခွဲပြီးတဲ့နောက်တမန်မတ်ဆလ္လာလာဟူအလัยဟิအ်ဆလမ်ကိုနော်အစ်ကရဆိုပြီးပြောတယ်တမန်ပြောတမန်တော်ပြောတယ်မာအနာဘီကာရီကျွန်တော်မဖတ်တော့အစ်ကရအတင်းဖတ်တမန်တော်အမိရှိတယ်မာအနာဘီကာရီကျွန်တော်မဖတ်တော့ထပ်တစ်ကြိမ်ပြောတယ်အစ်ကရအတင်းဖတ်နော်တမန်တော်ပြောတယ်မာအနာဘီကာရီကျွန်တော်မဖတ်တော့အစ်ကရအတင်းဖတ်တမန်တော်ပြောတယ်မာအနာဘီကာရီကျွန်တော်မဖတ်တော့နော်အဲ့ဒီအခါမှာဇရုထအချိန်မှာနော်ဂျီဘရာဟီလအလัยဟิဆလမ်က နော်အလာရှမတကင်ဘကန်ေကုရန်ရဲ့ပထမအုပ်ဆုံးငါးအာယတ်အီကရာဘစ်စမီရဗ္ဗီကဲလဇီခလခကလကလ်အင်ဆာနမင်အလခအီကရာဂိုရဗ္ဗူကလ်အကရမ်အလဇီအလမဘီကလမ်အလမလ်အင်ဆာနမာလမ်ယအလမ်နော်အရင်ငါးအာယတ်ကိုတမန်တော်ကိုဝဟီအဖြစ်နဲ့နော်ဂျီဗရီလ်တခင်နော်ပူဆောင်ခဲ့တယ်။အဲဒီလိုနဲ့တမန်မဆလောင်းဆမ်ဟီရာလိုင်ကူကနေပြန်ပြီးရောက်လာ哦ရောက်လာတဲ့အခါကျတော့နော်တမန်တော်အင်တမကိုပဲတမန်တော်အင်တန်စိုးရင်နေတယ်အင်တန်စိုးရင်နေတယ် နော်အင်းရောက်ပြီးတမန်တော်ပြောတယ်ဇမ်မီလူနီဇမ်မီလူနီအင်းကရှိတူအလာနဖစီနော်ငါ့ကို चों ဆောင်ပြီး चों ဆောင်ပြီးငါအသက်ထွက်သွားမှာစိုးရိမ်နေတယ်ဒီလိုတရားတစ်ခိမှ चों ဆောင်ပြီးပြီးတော့မေးတယ်မလုံဖြစ်တာလေဒီလိုတမန်တော်ပြောပြတယ်ဒီလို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 ပဲဖြစ်ခဲ့တယ် အရိက <ion> ာခဒီဂျာတကေမာကရကေစန်ဤကောင်းပြီးတော့သာတမန်တော့ကိုအားပြီးတယ်ဘလို့အားပြီးတယ်ကလာဝလလာဟီလာယုစီကကလာအဘဒအသိန်းကိုအလရှ်မတ်တကင်ပတော်မဒုက္ခရောက်စီမှာမဟုတ်အင်နကလာတသ်ဖီလရဟိမ်အသိဟဆွေမျိုးဆက်တဲ့သူနောဝတက်ရီအိုဒရိုက်အသိဟအဲ့ဒီကိုအေဝချီရဲသူဝတဟမီလကလအသိဟဝီဒွန်ဝုပိုဖြစ်နေတဲ့သူတွေကိုဝိုင်းဝန်းကူထမ်းပေးတဲ့သူဝတုကစီဘလ်မာဒုမ်အချင်းနှိမ့်နေတဲ့သူတွေကိုအသိန်းအချင်းနှိမ့် ရအေ S <S ာင်လို့ပြောတဲ့သူ what do you on ala naw wa bil haqq အတိအမှန်တရားဘုကနေအမင်းမမမမရက်တီဘီကုညီပန်ပိုးတဲ့သူအဲ့ဒီလို့ပြောပြီးတော့တမန်တော်ဆလောအစမကိုဖြေးသိမ့်ဖြေးသိမ့်ပြီးတော့ခတိတာတခင်မကပြောပြတယ်ကျွန်မရင်တော့အကိုဝမ်းခွေတစ်ယောက်ရှိတယ်သူရဲ့နာမည်ဝါရကဘင်းနော်ဖလုခောရဲသူဟာဣဗရာနီဘာသာစကားချွန်းချွန်းချင်းချင်းတတ်ဘလောက်ကျွမ်းကျင်နေဆိုရင်သူဟာဧည္ဂျီလ်ကိုထရန်စလိတ်လုပ်နေတဲ့ဣဗရာနီနဲ့အာရဗီလို့ဒီတော့ ခဒီဂျာတခင်မကကျွန်မအကူအညီသွားရအောင်။နော်ဒီတော့ကျွန်မခေါ်သွားမယ်။အဲ့ဒီလိုနဲ့တမန်တော်ဝရကဘင်နော်ဖလကိုစီကိုယောက်သွားတယ်။ဝရကဘင်နော်ဖလကိုတမန်မဆလောဆမ်အချိုးအချောင်းပြောပြတော့ဝရကဘင်နော်ဖလကဘာပြောလဲဆိုတော့အားလုံးအဆအဆုံးနားထောင်ပြီးတော့ဝရကဘင်နော်ဖလကဘာပြောလဲဆိုတော့နော်ဒီတိုင်းဆိုရင်နော်နော်အသိစီယောက်လာတဲ့ဒီပုဂ္ဂိုလ်ဟာမူဆာအလ္လာဟ်အစ္စလမ်၊ဤစာအလ္လာဟ်အစ္စလမ်ဒ ोसी ယောက်ခဲ့တဲ့ကောင်းကင်တမန်ပဲ။ ဒီကောင်းကင်တမန်ရဲ့အသင်စီကိုရောက်လာတာ။နော်ဒီလိုဝရကပင်တော်ဖယ်ကထပ်ပြီးပြောတယ်။နော်အသင်ဟံတောင်ဆုံးတန်ပြီးဖြစ်လိမ့်မယ်။နော်အဲ့ဒီအတွက်အသင်စီကိုဒီကောင်းကင်တမန်ကအလစီကနဲ့အဆက်အသွယ်လာပြီးတော့ပြုတ်လုတာဖြစ်တယ်။နော်ဒီတိုင်းဆိုရင်တော့အသင်တနစ်ဒီလိုဂျုံဝလိဒီမကန်မြူသူမျိုးသားတွေအသင်ကိုဒီမျိုးကနေဝိုင်းဝန်းနှင်းထုတ်လိုက်မယ်။အဲ့ဒီနည်းငါသာအသက်ရှင်လျက်ရှိမဲဆိုလို့ရှိရင်အသင်ဘက်ကနေငါရက်တီပေးမယ်။အဲ့ဒီလိုပြောတော့တမန်တော်အန်ဩတယ်။အာဝါမုခရီဂျီယဟုံ ကျွန်တော်ဂ um. ူတီးရလ no like well, so ူတွေကဝိုင်းဝန်းနေထောက်ကြမယ်သူတို့ကျွန်တော်ကိုလည်းချစ်တယ်တိလို့ကြင်ညိုတယ်တိလို့လီးစားတယ်သူတို့ပစ္စည်းတွေသူတို့အိမ်မှာသူတို့မိမအူမှာအဲ့အူသူတို့တာသမီကူမှာအာအူသူတို့ဆွေမျိုးတွေကူမှာအပ်ပဲနဲ့ကျွန်တော်မလာအပ်တဲ့အဲ့လောက်ယုံကြည်တာနော်ကာဗာเจ้าတော်နာမှာဟာဂျီရအဆွက်ထားဖို့ကျွန်တော်ခိုင်းနေအဲ့လောက်သူတို့တွေလက္ခဏာသူတို့ဘာဖြစ်လို့ကျွန်တော်ကိုမောင်းထုတ်မှာလဲတမနာအင်မတမောက်ကိုပဲနော်အန်အုံးပြီးတော့တမနာမစလာဝဆမ်နော်ပြောတော့ အရကာမင်နော်ဖလကတမန်တော်ကိုပြန်ပြ न, न ီးပြောတယ်ဘသူဟာနော်ဒီတာသနာကိုယူဆောင်လာပြီးတော့မှန်ကန်တဲ့လမ်းကိုပြမလဲအဲ့ဒီလူကိုအမြဲတမ်းသူပုံဝင်ခြင်းကလူတွေကနော်တိုက်ခိုက်မှုတွေပြုလုပ်ကြဆံပေဘယ်နဗီတိုင်းနဗီတိုင်းကိုနော်အဲ့ဒီနဗီရဲ့ဥမတ်ဥမတာတွေကတချို့တွေဟာအမြဲတမ်းတိုက်ခိုက်ခဲ့ကြတယ်နော်ဒါကိုအတင်လေးပဲမဟုတ်ချမလွဲ့မသိကျုံသွားလိမ့်မယ်အဲ့ဒီလိုနဲ့တမရမဆလ္လာလာဟူအလိုင်စလမ်နော်တော်တော်လေးကြတဲ့ဒီဝဟီပြန်ပြီးပြတ်တောက်သွားတယ် နော်တော်တော်ကြာသွားတယ်ဝဟီပြတ်တော့သွားတယ်။နော်တော်တော်လေးကြာသွားတယ်။ဒီတော့ဝဟီပ้าချုပ်ပြတ်တော့သွားတာလေးပြင်နာရှင်တွေကတင်ပြတယ်။အလက်ရှင်မတကင်ဝဟီတစ်ချင်ပြပြီးဝဟီပြတ်တော့လိုက်တာ။တမန်တော်မဆလာဝဆမ်ကယင်းအမတီစစ်ကိုအလပပေါ်ပေါအောင်လုပ်လိုက်တာ။တမန်တော်ဝဟီကိုအယံမျောလင့်ပြီးတော့အလန်နဲ့ဆက်တွေ့ရမယ်ဒီဝဟီကို။နော်ဒီကာလာကိုပေါ့ဝဟီအလစီကရောက်လာမယ်ဒီကာလာကိုတမန်တော်အယံမျောလို့စောင်စားပြီးအင်မတန်ရှော့ဖြစ်သွားအောင်အလက်ရှင်မတကင်ကဝဟီကိုခစ်တာပြတ်တော့လိုက်။ နော်အဲ့ဒီလိုနဲ့ကာလာတခုကြာပြီးတဲ့နောက်တမရမတ်ဆလောလ္လာမ်နော်တဏီယာမှာရှိနေတဲ့အချိန်အတန်တစ်ခုကြာတယ်ယမုဟမ္မဒ်တမန်တော်လှမ်းကြည့်တယ်ဒီဘက်ကြည့်တယ်မတွေ့ဘူးဒီဘက်ကြည့်တယ်မတွေ့ဘူးအပေါ်လှမ်းကြည့်တယ်မတွေ့ဘူးယမုဟမ္မဒ်ယမုဟမ္မဒ်ဆိုပြီးတော့ခေါ်အဲ့ဒီလိုနဲ့တမန်တော်ဟိုကြည့်တီကြည့်ချင်းချင်းနဲ့ဟီလာလိုင်ကူဘက်လှမ်းကြည့်လိုက်တော့နော်ဂျီဘရိုင်ကောင်းကင်တမန်ကိုဒီပုံသင်နဲ့တွေ့တယ်အတောင်ပံ600ကိုဖြန့်ထားတယ်မူကုတ်ဆံဝိုင်းဂျီဘရိုင်ကောင်းကင်တမန်ရဲ့ခန္ဓာကိုယ်ကပြည့်ရှံ့နေတယ်တမန်တော်တမရမတ်ဆလောလ္လာဟူလိုင်စမ်အီဗီဒန်လာတော့တယ် not ta man not ree me lu myo ba phe tware a ri chein ji bi rai kaungin ta man di ayat ko yu la kele ya ayu hal muttasir kum fa andir wa rabbaka fakabbir wa siyaka fa tahhir wa rrujza fa achur not di ayat ko yu la de ယူလာပြီးတော့เนาะတချို့အစိုးရတွေမှာဒီလိုလာရှိတယ်အဲ့ဒီ आयत ကိုယူလာရင်းနေပဲတဲ့ဂျေဘရာဟီကောင်းရတမန်ဟာတမန်တော်ကိုဝုစုလေးတင်ပေးတယ်နမတ်လေးတင်ပေးတယ်နမတ်ငါးအမ်နမတ်လေးတင်ပေးခဲ့ဒါပေမဲ့အဲ့ဒီအချိန်မှာနမတ်ငါးချိန်တော့ဖာရက်စ်မှာဖြစ်သေးတယ်နမတ်ငါးချိန်ကမေရာဂျ်ကနောက်ပိုင်းမှမှဖာရက်စ်ဖြစ်တာအဲ့ဒီအချိန်မှာတော့နမတ်ကနှစ်ခုပဲတဲ့เนาะမိုးလိင်ဖတ်ရတဲ့နမတ်နဲ့ညနေခင်းမှာဖတ်ရတဲ့နမတ်နရက္ခနရက္ခစီးပဲเนาะအဲ့ဒီနမတ်ဖတ်ပုံဖန်နည်းလဲတမန်တော်ကိုတင်ပေးခဲ့เนาะအဲ့ဒီမှာတော့ နော်တော့တမန်တော်မစလ္လာလာဟူအလိုင်းစ္စလမ်နော်ကွမ်ဖန်ဒ िर ဆိုရ်ရ်အာယတ်ချာလာပြီးတဲ့နောက်ပိုင်းမှာတမန်တော်တာဝတ်ဆပီးပေးတယ်နော်တမန်တော်စီမံပထမဦးဆုံးအီမန်ယူလေးတူကတော့ခတိဒါတခင်မဖြစ်တယ်နော်အမျိုးသမီးတွေထဲမှာပထမဦးဆုံးခတိဒါတခင်မအီမန်ယူလေး အမျိုးသာ American, း၄၄မှာပထမဦးဆု S ံးအဘူဘကာဆစ်ဒစ်ကရဒီအလလာဟူသာလာနုတကဲအီမန်ယူရဲ။နော်ဒီတိုင်းပဲကျိုနေထဲမှာပထမဦးဆုံးဟာဇစ်ဇဟိဒ်ဘင်ဟာရီစာရဒီအလလာဟူသာလာနုတကဲအီမန်ယူရဲ။ခလီဒီထဲမှာပထမဦးဆုံးဟာဇစ်အလီရဒီအလလာဟူသာလာနုတကဲအီမန်ယူရဲ။ဒီတိုင်းပဲဝါရကာဘင်နော်ဖယ်တကဲအီမန်ယူရဲ။နော်အီမန်ယူရဲဒါပထမဦးဆုံးပုဂ္ဂိုလ်လေးပေါ့။နော်အလီကီတပ်ထဲမှာဆိုရင်ဒါဝါရကာဘင်နော်ဖယ်ပထမဦးဆုံးအီမန်ယူရဲ။နော်ထပ်ပြီးကြည့်မယ်ဆိုလို့ရှင် နော်ဟာဇက်အဘူဘကာတခင်ဟာနော်တမန်တော်စီမှာဘလူအီမန်ဂျူလာလေဂျူလာပြီးတဲ့နောက်ပိုင်းမှာဟာဇက်အဘူဘကာတခင်အီမန်ရဲ့တာဝတ်ကိုလိုက်ပေးရောဟာဇက်အဘူဘကာတခင်ရဲ့ဘီဇအိုးကတော်တော်လေးကြီးကြီးမောမောရှိတော့လူတွေကကြင်တယ်အဘူဘကာတခင်အောင်နော်နောက်တော့အင်တာမတ်ကိုပဲစီးဝိုင်းတမကုန်းတဲ့အတီဟော်လေးဖြစ်တယ်လူတိုင်းနဲ့လည်းကြီးနိမှုရှိတယ်အဲ့ဒီခါကျတော့လူတွေကဟာအဘူဘကာတခင်ကိုကြည်လဲကြည်ညိုကြတယ်ချစ်လဲချစ်ခင်ကြတယ် علی ال ابو بکر تکھین نو اِمن گے دعوت پیر حضرت عثمان تکھین نو حضرت زبیر بن عوام تکھین حضرت عبد الرحمن بن اوف اوف تکھین نو حضرت طرح بن عبید اللہ تکھیں داری آلوں حضرت ابو بکر کے دعوت ابو ما اسلام لے گو اسلام کو گو لکھن ہے حضرت سعید بن ابو وکاس تکھین حضرت ابو عبیدہ ابن الجرار تکھیں حضرت بن ارکم بن اب ارکم تکھین نو رتوان اللہ تعالی علیہم اجمعین اجماعین ڈیپو آلوں နော်ဟာဇတ်ဟာဇတ်အဗူဘက္ကာရဲ့ဒါဝတ်ကနေအီမန်ပြုလာကြဒီအချိန်မှာဟာဇတ်အာရကမ်တကိအီမန်ပြုပြီးတော့နိုင်မှာနော်တမရမဆလောဆမ်ကိုဟာဇတ်အာရကမ်တကိအမီမီယအင်းကိုနော်ဒင်းအတွက်အသုံးချဖို့ဝက်ကပ်လုပ်တဲ့ဒါအစ္စလာမ်ရဲ့တမိုင်းမှာပထမဦးဆုံးဝက်ကစ်ပဲဟာဇတ်အာရကမ်တကိအမီမီယအင်းကိုဒင်းအတွက်အသုံးချပါဆိုပြီးတော့တမရမဆလောဆမ်ကိုပေးအပ်ခဲ့တယ်တမတော်ဟာဇတ်အာရကမ်ရဲ့အင်္ဂါနဲ့အမယာကြီးတင်းရဲ့အလုပ်တွေကိုတမတော်ချူပန်းခဲ့တယ်ဒီအချိန်မှာနောက်ထပ်ဆွာဘာရီအီမန်ပြုတယ် အဲ့ဒီနောက်ပိုင်းမှာတမရမတ်ဆလောဆမ်ကိုအလ္လာဟ်ရှမတ်ကဒီအာယတ်ချာပြေးတယ်ဝအန္ဒ िर အရှိရတကလ်အကရဘင်း။နောက်ဒီအာယတ်ရဲ့နောက်ပိုင်းမှာတမရမတ်ဆလောဆမ်အကူနောက်ပွန့်ပွန့်လေးလေးတာဝတ်စာပြီးပေးတယ်။နောက်အဲ့ဒီလိုတာဝတ်ပြီးတဲ့အချိန်မှာတမရမတ်ဆလောဆမ်နောက်တေယဆဖာတမို့တတ်လိုက်တယ်။တာမတ်တ်ပြီးတော့တမရမတ်ဆလောဆမ်လူတွေအားလုံးကိုခေါ်တယ်။အားလုံးကိုခေါ်တယ်။အားလုံးကိုခေါ်ပြီးတမန်တော်အားလုံးနဲ့ရောက်လာကြတယ် နော်မနဲ့ဝီလီဝီလင်းကြီးနော်မကမအလိထတကူရှိတယ်အကြီးကြီးတဲ့တရင်ပြောမယ်ဆိုရင်နော်ဆဖာတောင်မတက်ပြီးပြောတော့အားလုံးလဲနော်အားလုံးရောက်လာကြနော်တမန်တော်မိတယ်နော်အိုးမကံမြို့သူမြို့သားတို့အတင်တို့ရေပောင်းဝင်းချက်မှာကျွန်တော်နှစ်ပေါင်း40ချောင်းနေခဲ့ပြီးွားကျွန်တော်နှုတ်ကံနေလိမ့်နေစကားတခုပြောဘူးလားအားလုံးပြောတကမပြောဘူးနော်ကျွန်တော်နော်ကိစ္စတခုမှာမတရားတစ်ဖြစ်လောက်ခဲ့တာရှိလား အာလုံပြောတခါမှမရှိဘူးအသိ ན་ အင်တမန်ကန်တဲ့သူအင်မန်တီကြတဲ့သူအင်တန်ကြီတီတဲ့သူအင်တန်တိစာရှိတဲ့သူဒီလိုတမရမဆလောဆံပြောတဲ့အသိန်းတို့ကိုကျွန်တော်သတိပြုဖို့เนาะအင်မန်ကြောက်เสียကောင်းတဲ့အန်တီရဲ့ကြီးတခုဒီဆာဖာတောင်းရဲ့အနောက်မှာရှိနေတယ်အာလုံလည်းကြောက်လန့်သွားတယ်เนาะဘာအန်တီလေเนาะအာလုံအယုံဆိုင်ပြီးနားထောင်နေတဲ့အချိန်မှာတမရမဆလလာဟူအလัยဟိဆမ်အာလုံကိုပြောတယ်အသိန်းတို့เนาะစစ်မှန်တဲ့တာသနာကိုလက်ခံပြီးတော့အလတ်တပါးတဲ့ကိုကိုပဲ ရုတ်ထུ་လီကိုအတင်တို့ဆွန့်လွတ်လိုက်အကေအတင်တို့အဲ့ဒီလိုမလုပ်ဘူးဆိုရင်အေဗန်တန်ကြောက်เสียကောင်းတဲ့အန်တီရဲ့အစာကြည့်ရအတင်တို့စီကိုရောက်လာမေးလို့ပြောလိုက်တော့အဘူးလဟ်ကချက်ချင်းပဲတပ်ပလကအိုမုဟမ္မဒ်အတင်မုဟမ္မဒ်အတင်ပျဆီပါစေအလီဟာဒါဂျမာအသနာအတင်ဒီအတွက်ငါတို့ကိုနော်ငါတို့ကိုဒီအတွက်အတင်ခေါ်ခဲ့တာလား အဘူလဟပ်အရီလိုပြောလိုက်တော့အလဘကန်ဒီစူရာလဟပ်ခြာပြီးလိုက်တဲ့တပ်ပတ်ယဒအဘီလဟပ်ဝတပ်အဘူလဟပ်ကလည်းနဖတ်လုံးလဲပျက်စီးပါစေအဘူလဟပ်လည်းပျက်စီးပါစေနောက်ဆုံးအဘူလဟပ်ကိုတိုင်အင်တန်ဆူဆူရွရွအခြေဉ်းလေးပျက်စီးသွားတယ်နောက်ဆုံးမှာပျက်စီးခဲ့တယ် တိရထမန်တို့အခုလိုပြွေးဖွိန်လေးနဲ့တာဝတ်လုပ်ပြီးတော့ဆတ်တိုက်တမန်တို့ကိုဒုက္ခပေးတဲ့တမန်တို့ကာဗာချောင်းတော်မှာနမတ်ဖတ်နေတဲ့ကလအုတ်ကမဆိုင်အစ်ကိုကောင်းပေါ်မှာလာပြီးတော့တင်တဲ့နောက်ဆွာဘတစ်ဘာရှိတဲ့အဲနောက်တမရမတ်ဆလလာဟူအလัยဟိဆလမ်နော်စီလေးကိုတာဝတ်ပေးဖို့တော်တယ်တမန်တို့ဒီလိုအမိန့်ရှိပြီးတော်တယ်ရာယွန်းနတ်စအိုလူတို့ကုလူအသင်တို့ပြောလိုက်ပါလာအီလာဟိလလာအလ္လာဟ်ကလွှဲပြီးပေးအာမမရှိဘူးတုဖလီဟွန်အသင်တို့အောင်းမြင်သွားမယ်တမန်တို့အဲ့ဒီလိုတာဝတ်ပေးနေတယ်တချို့တမန်တို့ကမြည်ကြီးတွေနဲ့ပြပောင့်နေတယ်တချို့မျက်နှာကိုလာပြီးတော့သတိ ထွေထွေးနေတယ်တချို့ဂဲတွေနဲ့ပြပောင်းနေတယ်နှီးမျိုးစုံနဲ့အခုဒုက္ခတွေပြီးပြီတမန်တော်ရဲ့တမိနှစ်ယောက်အဘူလဟပ်ရဲ့တာနဲ့ယောင်းနဲ့အိမ်အောင်ချထားတဲ့အဘူလဟပ်ကသူ့ရဲ့သားတွေကိုပြောတယ်မုဟမ္မဒ်ရဲ့တမိရီကိုတလတ်တီးပီလိုက်တော့ဒီတိုင်းပဲတော့အဘူလဟပ်ရဲ့တာရီတမန်တော်ကိုနှီးမျိုးစုံနဲ့ဒုက္ခပေးတယ်တော့အဘူလဟပ်ရဲ့ဇနီးတမန်တော်သွားမဲ့လမ်းဒီမှာစူးញောင်ခလုတ်တွေကိုလာပြီးတော့ခြတယ်အဲ့ဒီလိုနဲ့ဒုက္ခပေးမှုကတော့ဇက်တိုက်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 တမန်တော်မြတ်ချစ်စလဟူစန်နဲ့ ኢማኑል ဆ ዋ ဘာ ሪ စီကိုရောက်လာတဲ့ဟာဇ်苏 మయ్య တခင်မကို ኢማ န်ကိုစွန့်လို့့အတင်းအဓမ္မလုပ်တယ်မစွန့်လို့တဲ့အဆုံးအဘူဂျာဟလ်ကဟာဇ်苏 మయ్య တခင်မရဲ့အရှက်အင်္ဂါကိုလှမ်းနဲ့ထိုးပြီးတော့တတ်ခဲတယ်ဟာဇ်苏 మయ్య ရဒီအလာ ሁ taala အနတခင်မအစ္စလာမ်ရဲ့ပထမဦးဆုံးရှဟီဒီဖြစ်ခဲ့တယ် တီတိုင်းမှာဟာဒတ်ဘီလာလ်တခင်းချုံဘဝမှာအီမန်ယုခဲရဘီလာလ်တခင်းရဲ့တခင်းကအူမယဘင်ခလဖ်လုခောရတူကဘီလာလ်တခင်းကိုအီမန်ကိုစွန့်ခိုင်းနေမစွန့်ခိုင် म म းတော့ဘာလုပ်လဲမစွန့်တော့ဘာလုပ်လဲဘီလာလ်တခင်းကိုချိုးနေတော့တရိစန်တကောင်လိုဆွေးပြီးတော့မကံမျိုးပါတရွတ်တိုက်ဆွေးသွားတယ်ဘီလာလ်တခင်းရဲ့ချိုးဘကိုအီမန်ချီမာတဲ့ၸောက်တုံးကြီးကိုချက်တယ်ဘီလာလ်တခင်းကိုအဲ့လိုနှိပ်ဆက်တယ်နောက်ဆုံးအူဘဂရတခင်းကမကြည့်နိုင်တော့လို့မမြင်ရတော့လို့ရောက်လာတယ် ရောက်လာပြီး ഉമയ്യ ബിൻ കലഫ് കൊപ്യോരി ഉമയ്യ เนาะ അതീൻ കൊ ചൈസി പോമേ ദി ജോങ് ഗസി യാം ലൈ တော့ ഉമയ്യ ഗ് പോരൈ ചൈസി പോമേ സോറോ ദിലോ നോ കു ദിലോ ജോം မျိုး ബാലു വേ മാനേ ജോങ് ഗൗണി സിതെ ന യാം മാ പോ മോഹു ദി ജോം വേ വെമേ അബൂബക്കർ തകി ബിലാൽ തകി ഗോ വേ വീറോ ബിലാൽ തകി ഗോ ലും യാ മു പോ ലൈട്ടെ ദീസ അതെ മൈ സൈനി നൗമ്യാ ခင် ്യാ ദീറോ തമരമയ ജീ സല്ലല്ലാഹു അലൈഹി വസാം അരീലോ ദൗഖ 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 ദൗഖരീ ചാരേഗാ തമരമ സല്ലല്ലാഹു അൻദീൻ കേ തൗദ് കു പി കേ യാ ဒီတိုင်းမကံပါเนาะအဲ့ဒီလိုနဲ့နှစ်တေတချို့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 ကြာလာတယ်เนาะတမန်တော်မဲဆလောက်ဆမ်စီမှာအီမန်လာယူတဲ့သူတွေတို့ရှိတယ်အစ်မတနေပါတဲ့အကြီးအကျွတ်ပဲအများစုကတော့တမန်တော်ကိုအတိုက်ခံရဲ့အနေထားမှာပဲရှိနေတယ်เนาะအဲ့ဒီလိုနေနေတဲ့ နော်ဟီဂျရီ9ခု6ခုနဲ့ဝင်းကျင်လာမှတမရမတ်ဆလောဆမ်စီမာဟာဇတ်အိုမာရဒီယလာဟူတာနာနုတကင်လာဘီအီမန်ယူရဲဟာဇတ်အိုမာတကင်ရောထွက်လာတော့ဒီရွေချဲ့တဲ့အဘူဂျာဟလ်ကပြင်ညာနေတယ်မုဟမ္မဒ်ကိုဘသူတက်ပြီးမလဲအဲ့ဒီလူကိုကလောက်အကောင့်တရားပြပေးမယ်ဟာဇတ်အိုမာတကင်ဌာကိုင်မီဌာဆွေဘီထွက်လာရဲလမ်းမှာဆွာဘာတပါးနဲ့တွေ့တယ်အိုအိုမာတဟိုက်တဝင်းဝင်းနဲ့ဘေးတော်နေတာလဲအဲ့ဒီဆွာဘာကိုဟာဇတ်အိုမာပြိုးရဲနော်အမုဟမ္မဒ်ကိုတောဘီရှေမလို့တိရောဒီဆွာဘာကအပြစ်မရှိတဲ့သူကို သွာဘီတတ ta ်မှာလေအိုမရ်တခင်မိရဲဘာလေမင်းကိုမုဟမ္မဒ်ကနော်လိုက်ဖေသွာဘီလာဒီဆွာဘာကအိုမရ်တခင်ကဓာကြီးနဲ့ထွက်လာတော့အာယုံလွှဲတဲ့အနေနဲ့မုဟမ္မဒ်စီကိုနောက်မှသွားအသိညမရဲ့အိမ်ကိုအရင်သွားသပြီးလွတ်လိုက်တဲ့ဟာသ်အိုမရ်တခင်ညမရဲ့အိမ်ရောက်သွားတဲ့ညမကိုဒီလိုမြင်ကွင်းနဲ့မြင်ရတယ်ညမနဲ့ယောက်ဖဖြစ်တဲ့သူက ကုရ်အန်ကိုသင်နေရဲ။နောက်စွာပါတစ်ခါကုရ်အန်ကိုသင်ပြီးနေတယ်။ဟာဇတ်အိုမန်တော်သားတကြီးနဲ့ဝင်လာတယ်။ညီမကိုရိုက်နှက်တယ်။ညီမသွေးပါထွက်တယ်။ပြီးတဲ့အခါမှာကုရ်အန်ကို kain မလို့တော့ညီမကပြောတယ်ဒီတိုင်းမ kain လို့မရဘူး။အရင်ဝစုသတ်လို့လိုက်။ဟာဇတ်အိုမန်ဘာလေးဘာပြီးဖမ်းလိုက်တယ်။ ဝစုလုပ်ပြီးရောက်လာတယ်ကိုရန်ကိုဖတ်ကြည့်ပြီးတော့နော်ဆူရာတွာဟာရဲ့အာယတ်တွေဖတ်ကြည့်ပြီးတော့ဟာသုံမဒီလိုနှုတ်ကနေထွက်လာတယ်တလောက်ကောင်းတဲ့တလောက်လှပတဲ့စကားတွေနော်ဘ누구ကအတင်လို့ကိုဒီစကားတွေပေးတာလေအဲ့ဒီခါနော်ညီမနဲ့ရောက်ဖာဖြစ်တယ်သူကပြောတယ်ဒါအလရရဲ့ကလန်ဖြစ်တယ်တမရမဆလာဝဆမ်စီယာနဲ့တစင်းနားတို့နေယူခဲ့တယ် အရီလူပြောရောဟာဇတ်အိုမာတကေတီကလာမ်ကိုဆွေဝိန်းသားတော်ရဲအရီလူနဲ့ဆက်ပြီးတမရမဆလောဆမ်စီရောက်လာတယ်တမန်အိုဟာဇတ်အိုမာကေကြီးယုံကိုဆွေးလိုက်တယ်ဟာဇတ်အိုမာကေဒါလက်ထရလွတ်ချသွားတယ်တမရမဆလောဆမ်စီမှာအီမန်ကျူလိုက်တယ်ဟာဇတ်အိုမာပြောရဲကုရောအစ္စလမ်တာဒနာမန်ကန်နဲ့တာဒနာဆိုရင် ပလူဒီလူရေကိုကြောင်းပါမလဲတဟာဒတ်အိုမာတခင်နောအီမန်ရှင်ကိုစုပြီးတော့ကာဘာကျောင်းတော်ရဲ့အရှေ့မှာပေါပိုတင်တင်သွားပြီးတော့နမစွေ့ပြခဲ့တဲ့အဘူးဂျာဟယ်ထင်တာတော့အိုမာတခင်ဟာတမရမဆလောဆမ်ကိုအစောင်းတလာပြီလို့နောဇူဘီလာတိလို့ထင်တာဒါပေမဲ့လက်တွေ့မှာတော့အိုမာတခင်ကိုတိုင်းအစ္စလမ်တာဒနာဝင်ဖြစ်သွားတော့အဘူးဂျာဟယ်ကမျောလင့်ချက်တိအာလုံသေးသေးရည်တုံးတို့ဖြစ်သွားတယ် ဒီကြရတဲ့ဟဒ်သ်အမ်ဇာတခိမကာမာတိတိချင်းနမေကြီးတဲ့လူတယောက်နော်အင်မတန်ရေးဆွမ်းတတိပိုင်ရှင်ဟမ်ဇာတခိ ਨੇ လာပြီးတော့အီမန်ယူလိုက်တဲ့လိဇာအတဲမိတ်စင်ကြ ओ, ီ ओ, းနောင်းများခင်များအဲ့ဒီလိုနဲ့တဆတဆတစ်ဖက်ကအတိုက်ခိုက်ပြီးလဲများလာတယ်တစ်ဖက်ကလဲမကမာအ धिक ချတဲ့သူတွေတယောက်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 လာပြီးတော့အီမန်ယူကြထပ်ပြီးတော့အလရှင်မဲ့တကင်တမရမတ်ဆလာဝဆမ်ကိုမူအဂျီစာ၄၀လေးပဲချင်းမြတ် တမန်တော်စီကိုအလတ်ချင်းမြစ်ခဲ့တဲ့မူအခြေစအဒီထဲမှာအကြီးကျယ်ဆုံးမူအခြေစကတော့ချမ်းမြေကူရန်ဘေးဖြစ်တဲ့ တော်ချက်မြေကုရန်ချက်မြေကုရန်ကြောင့်အီမန်ယူတဲ့လူတွေတွေတည်းမှာဟာသ်အိုမာတခင်တချက်မြေကုရန်ကိုနားထောင်ပြီးတော့အီမန်ယူသွားတာဒီတိုင်းပဲเนาะနောက်ထနောက်ထအများကြီးဆွာပါးပြီးရှိတယ်ချက်မြေကုရန်ကိုတော့သူဖေလ်ဘင်အမာတော်စီရဒီအလာဟူတာလာအနုတခင်ချက်မြေကုရန်ကိုနားထောင်ပြီးအီမန်ယူသွားတယ်ဒီတိုင်းပဲပို့တဘာရောက်လာတယ်ကုရန်ကိုနားထောင်ပြီးနားမထောင်နိုင်တော့ဘဲနဲ့သူတို့တွေလဲထွက်သွားတယ်အဲ့ဒီလိုမျိုးအဲ့ဒီလိုမျိုးနောက်ထကုရန်နဲ့ပတ်သက်ပြီးထူးခြားတဲ့ဖြစ်ရက်တွေအများကြီးရှိတယ်ဒါကြောင့်တမန်တော်ရဲ့မူဂျီစာတွေမှာ अजीचेजंदोमो अजीसाका अजीचेजंदोमो अजीसा कुरान फिते हदीस तोते मल्लारे बुखारी चाहि रवायते मुश्रिकते उसुले तमन मोहम्मद सल्लल्लाहु अलैहि वसल्लम सी याहलारे याहलारो तुरुगो तमनदो सुरा हामिम सेयदा फप्यारे सुरा हामिम सेयदाए सेयदाए आयत जऔरिमा आयती सेयदा तकु पारे सेयदाए आयत जऔतो नो तमनो अरि आयत ले पीयोओ दी मुश्रिक उसुई या टीस ကုရန်မှာဘလုတ်ဇန်ဝင်ွားလဲဆိုရင်အဲ့ဒီဆေယ္ဒါအာယတ်ကိုနားထောင်ပြီးတို့တို့ဒီအာလုံအီမန်မယူထား ਉ ဒါမဲ့အလူလူတို့တွေဆေယ္ဒါလုပစ်သွားကြတယ်တဲ့။နော်အဲ့ဒီနေရာတဲ့ရာဝီဟာဇက်အဗ္ဒူလာဘင်မတ်ဆူဒ်တကင်ဖြစ်တယ်။အဗ္ဒူလာဘင်မတ်ဆူဒ်တကင်တင်ပြတယ်နော်အဲ့ဒီနေရာမှာဆေယ္ဒါမလုပေးခေါင်းထောင်မလုပေးဂျန်ခဲရည်သူဆိုလို့ကျွန်တော်တယောက်ပဲတွေ့တယ်အဲ့တယောက်ကဥတ္တဘာ။ဥတ္တဘာကလွေပြီးဂျန်နဲ့တအောင်စုလုံးဆေယ္ဒါလုသွားတယ်တဲ့။ဥတ္တဘာကဘာလုပ်လဲဆိုတော့အောက်ကမိကြီးကိုလှမ်းခိုင်းပြီးသူ့နှဖူးကိုပုတ်လိုက်တာအ နော်ဥတ္တဘာမာနာကြည့်တာနော်ဂျန်တဲ့တအုပ်စုလုံးစိတ်ဒါလုသွားတယ်အဗ္ဒူလာဘင်မဆူဒ်တကင်ပျော်ပြရဲကျွန်တော်အဲ့ဒီမိန်းကွေးကိုမမိဘူးတဲ့နော်တစ်ချိန်ကျွန်တော်ဒီလိုတွေးခဲ့ရတယ်အဲ့ဒီမုရှိရ်တိအားလုံးမှာဥတ္တဘာလွယ်ပြီးဂျန်တဲ့သူတွေအားလုံးအီမန်ရဲ့နတ်စစ်ကိုရခဲ့တယ်ဒါစားတဲ့မေဆီနီနောက်များခင်များနော်ဒီတိုင်းပဲတမရမတ်ဆလောဆမ်နော်လာကိုနှစ်ချမ်းခွေးပြခဲ့တယ်မုရှိရ်တိမြောဝှက်ထင်တွေးခဲ့တယ်ဒါလေးပဲသူတို့အီမန်မယူခဲ့ဘူးတမရမတ်ဆလောဆမ်အဘူဂျာဟလ်ကချောက်တောင်က အဘူဂျာလ်ရဲ့လက်ထဲမှာစုတ်ထားတဲ့ကြောက်တုံးတွေကိုတော့စကားပြောစီကြည့်ပြီးအဲ့ဒီကြောက်တုံးတွေကနေတမန်တော် မက်ဆလောဆမ်ဟာနဗီဖြစ်ကြောင်းတတ်တေထွတ်ဆူခဲ့တယ်အဲ့ဒီမြင့်ကွင်းကိုအဘူဂျေဟယ်မြင်နေမြင်ပြီးတော့အဘူဂျေဟယ်အီမန်မယူခဲ့ဘူး။နောက်အပင်ကိုတမန်တော်လှမ်းခေါ်လိုက်တယ်။အဲ့ဒီအပင်လမ်းလျှောက်ပြီးတမန်တော်ဆီလာတယ်။ဆလမ်ပြီးပြီးတမန်တော်ပြန်ပြီးသူ့ကိုတော့ခိုင်းနေပြန်လှည့်ထွက်သွားတယ်။အဲ့ဒီမြင့်ကွင်းလေးကိုမုရှိဒ်တိမြင်နေသူတို့အီမန်မယူခဲ့ဘူး။နောက်နောက်ထပ်နောက်ထပ်တမန်မက်ဆလောဆမ်ရဲ့မုဂျီဇာရီအများကြီးရှိတယ်။ဟာဒစ်အလီရဒီအလာဟူ taala အနုတခေနာမတ်ဖဘုတ်တမန်တော်မိကိုတားစီခဲ့တယ်။နောက်အဲ့ဒီမြင့်ကွင်းကိုမုရှိဒ်တိ နေနဲ့သူတို့အီမန်မယုံခဲ့ဘူးနေမဝင်အောင်တမန်တော်တားဆီးခဲ့တယ်။ဒီတိုင်းပဲနော်မကာကုကုံသေးတစုနော်ဘေးအချင်းရောက်လာမလဲတမန်တော်ပြောတယ်အဲ့ဒီနေရောက်လာမယ်။ဒါပေမဲ့အဲ့ဒီနေဝင်ကန်ဒီတီးရောက်မလာဘူး။နော်တမန်တော်မဆလောဆမ်အလ္လာဟ်စီမာတို့ကတောင်းလိုက်တယ်။အဲ့ဒီနေဟာအကြာကြီးဝင်လို့ဆက်စဲမှာအကြာကြီးရှိနေတယ်မဝင်တော့ဘူး။ကုံသေးဥစုစောင့်ပြီးတော့မှအဲ့ဒီနေလုံးကြီးရောက်ဝင်သွားတယ်။ဒီမျိုးခွင့်ကိုမရှိတဲ့မျိုးနဲ့မီပြီးတဲ့နောက်ဒါလေးသူတို့အီမန်မယုံခဲ့ဘူး။အဲ့ဒီလိုနဲ့ နော်မကမရာသီတစ်ခုရှိတယ်အဲ့ဒီရာသီက hash ကရာသီနော်အဲ့ဒီရာသီရောက်လာတဲ့အခါကျတော့နော်မကလူတွေကဒါမကကိုပဝင်းချင်းတိုင်းပြည်တွေပဝင်းချင်းမျိုးတွေအားလုံးကလူတွေလူတွေအကုန်လာစုကြနော်အဲ့ဒီလိုလာစုကြတယ်နော်အဲ့ဒီလို ਨੇ တမရမတ်ဆလ္လာဝဆမ်ကလည်းအဲ့ဒီအချိန်မှာအီမန်ကက်တာဝတ်ကိုပေးတယ်နော်အီမန်ကက်တာဝတ်ကိုပေးတယ်နော်ဒီမတိုင်ခင်ဖြစ်ရလေးတစ်ခုရှိတယ်အဲ့ဒီလို ਨੇ တမရမတ်ဆလ္လာဝအလัย္လာမ် အီမန်ရဲ့တာဝတ်တီကိုပြီးတော့အခုစွာဘာရီအီမန်ယူတော့စွာဘာရီအပေါ်မှာတိတ်ရဆက်လာတယ်။တိတ်ရဆက်လာတဲ့အခါကျတော့တမန်တော်စွာဘာတချူကိုတမန်တော်မဆလာဝဆမ်နဟဘရှာဆူရက်တီတာကိုဟိဂျရတ်လုခိုင်းလိုက်တယ်။နော်အဲ့ဒီလိုနဲ့စွာဘာတချူဟဘရှာကိုဟိဂျရတ်လုသွားကြတယ် အော်ဒီလိုမကမုရှိဒ်တေဘလာအစူလအဲ့သရသူစွာဘာရီဟဘရှာကိုဟိဂျရတ်တုတ်သွားပြီးဒနေချာတော့သူတို့အနောက်ကနေပြေးလိုက်တယ်ပြေးလိုက်ပြီးတော့အဲ့ဒီအချိန်ဟဘရှာကိုအုပ်ချုပ်နေတာကနကြာရှိကအုပ်ချုပ်နေတာနကြာရှိကိုသွားပြီးပြောတယ်အဲ့ဒီအုပ်စုကမကထွက်ပြေးလာတဲ့အုပ်စုကျွန်တော်တို့လက်ထဲပြန်အပ်ပြီပါနကြာရှိကမဟုတ်ဘူးငါနှစ်ဖက်လုံးကိုခေါ်မိမယ်။နော်အဲ့ဒီလိုနဲ့နော်စွာဘာရီအုပ်စုကိုလည်းခေါ်တယ်တဖက်ကအဘူဆူဖျန်နော်မုရှိဒ်တေဘကသူ့ကိုလည်းခေါ်တယ် ဆွာဘာရီကိုမကြရှိမိတဲ့သူတို့ပြောတာမှန်လားဒီတော့ဆွာဘာရီကပြောတယ်ကျွန်တော်တို့သတို့ကိုပဲမိကြည့်เนาะကျွန်တော်တို့ကိုထွက်ပြေးလာတဲ့လူတွေပြောတယ်ကျွန်တော်တို့ဟာဂျိုနေမှုကျွန်တော်တို့ဟာအာစာတယ်လွမြောက်ထားတဲ့သူတွေเนาะအကိဂျိုနေမှုလို့သူတို့စီကခွင့်ပြုချက်မတောင်းဘဲထွက်ပြေးလာတယ်ဆိုရင်သူတို့အနောက်ကကျွန်တော်တို့ကိုလာဖမ်းတာဒါဖြစ်တဲ့ကျွန်တော်တို့လူလွတ်တွေပဲကျွန်တော်စိုက်တဲ့နေရာသွားမယ်သူတို့ဘာဖြစ်လို့ကျွန်တော်တို့ကိုတားစီရမှာလဲเนาะအဲ့ဒီလိုမျိုးเนาะဆွာဘာရီပြောပြတယ်ဒီတိုင်းမဲ့ဆွာဘာရီဟာ နော်အိုမက္ကာမဒီမိုရှိခ်တရဲဆူလုမနီရဲ့အကြောင်နဲ့ညာရှိကိုပြောပြပြောပြပြီးတဲ့နောက်ပိုင်းမှာနော်စွာဘာရီကညာရှိကိုစပြီးဝင်လာတော့ဂျန်နေသူတွေအားလုံးကညာရှိကိုစိတ်ตาလှုပ်တဲ့စွာဘာရီကစိတ်ตาမလှုပ်ဆလမ်ပေးတယ်ညာရှိကမိတယ်ဘာလဲဆလမ်နော်ဆလမ်ပါလေနော်ဒီလိုစွာဘာရီရှင်းပြတယ်ကျွန်တော်တို့တမန်တော်ကကျွန်တော်တို့ကိုဆလမ်တင်ပေးတယ်အသင်တို့တမန်တော်တမန်တော်ဆိုတာဘာတူလေစွာဘာရီပြောပြတယ်ကျွန်တော်တို့တမန်တော်ကဘာတူဘူးဘာတူနော်အရိခညာရှိကမိတယ်အသင်တို့တမန်တော်ကအသင်တို့ဘာလို့တင်ပေးလေ ဆွာဘာရီပြောပြရဲကျွန်တော်တမန်တော်တာရီတာရီသင်ပြီးတယ်နော်ကိုယ့်လက်အောက်ကလူတွေကိုညာတာရမယ်လူတွေကိုဖိမှားရမယ်ကုညီရမယ်ဂျူနီအပေါ်မှာနော်တနာချင်နာရမယ်နော်မိဘကိုကောင်းစွာဆက်ဆံရမယ်စသည်ဖြင့်စသည်ဖြင့်တာရီတာရီသင်ပြီးတယ်နာဂျာရှိသဘောချပြီးတဲ့အခါမှာနာဂျာရှိကသူက ঈ សាအီးတယောက်နော်နတ်စလာနီတယောက်ဆိုတော့သူကထပ်ပြီးမိတယ်နော်အသင့်တို့တမန်တော်ဟာငါတို့နဗီ ঈ សាနဲ့ပတ်သက်ပြီးပြောလေအဲ့ဒီအခါဆွာဘာရီကနာဂျာရှိကိုစူရာမရိယံဖပရ် အစူရမ်မာရိယမ်ဖတ်ပြတယ်စူရမ်မာရိယမ်မာမာရိယမ်တခင်မိုင်အကြောင်းပါတယ်မာရိယမ်ဒီတိုင်မဲ့ဣသအလေးဆမ်ဖ ्वा မြင့်ရဲ့အကြောင်းပါတယ်ဇကရိယာအလေးဆမ်ယဟယအလေးဆမ်တို့ရဲ့အကြောင်းဒီပါတော့နာဂျာစီကနားထောင်ပြီးတော့တော်တော်သဘောကျမျက်ကြီးလေးကြပြီးနာဂျာစီရဲ့မုတ်ဆိတ်ရွှဲသွားတယ်ပြီးတဲ့အခါမှာနာဂျာစီကပြောလေအောက်မှာကြနေတဲ့ကောက်ရိုးမြင်းလေးကိုကောက်ကင်ပြီးပြောတယ်နော်ငါတိထားတဲ့ဣသအလေးဆမ်အကြောင်းနဲ့နော်သူတို့ပြောတဲ့ဣသအလေးဆမ်အကြောင်းမှာကောက်ရိုးမြင်းလောက်တော့မလွေးဘူး အဲ့ဒီလိုပြောပြီးတော့နာဂျာရှိကမက္ကာမှာရှိကောင်းဆောင်လေးကိုမောင်းထုတ်လိုက်တယ်မောင်းထုတ်ပြီးတော့ဒီဆွာဘာလေးကိုလွတ်လွတ်လပ်လပ်ဟက်ရှာမှာနေထိုင်ဝင်ပြလိုက်ဆွာဘာအဥစုဟာနှစ်ချိန်ဟက်ရှာကိုဟိဂျရတ်လုပ်ခဲ့တယ်နော်အဲ့ဒီလိုနဲ့တမရမျာချီဆလလာဟူအလัยဟီဆလမ်နော်တတ်တော်မက္ကာမှာအခုနဗူးဝတ်ရပြီးတဲ့နောက်ပိုင်းနော်9နှစ်ရှင်းနဲ့9နှစ်10နှစ်မြောက်လောက်ဖြစ်လာတယ်နော်အဲ့ဒီဝမ်းချိန်မှာမဖြစ်လာလေဆိုတော့နော်တမရမေဆလလောဆမ်နော် เออิมตมาโกเบเฉียရเรอูเลอบูตาลีบก็เลยไปกว้นลွန်ตัวตะมันโนยตัตโต90วินจินลောက်อะเนาะกว้นลွန်ตัวนะต่อมาตะมันโนยอิมตมาโกเบเฉียရเรดีซนีคัติดาตะเคมมาก็เลยไปเนาะตะมันโนยตัตโต90วินจิน200เกตะตัน100วินจินลောက်มาอบูตาลีบเนี่ย60 90กว้นลွန်ตัวนะเนาะไอ้เฉยมาไปดิมักกะมุชริกติก็บาลุเลย တော်တော်မှာဆလောက်ဆမ်းနဲ့ဘသူပတ္တလေဘသူဆံ့ွယ်လေဘသူအီမန်ယူလေအဲ့ဒီလူနေနဲ့ပတ်သက်ပြီးဘိုင် म म းကတ်တစ်ခုလောက်တယ်เนาะဘာလို့လဲဆိုတော့เนาะအဲ့ဒီလူတွေကိုဘသူ့မှစကားမပြောရဘူးမဆက်ဆံရဘူးအယောင်းဝင်မလုပ်ရဘူးတသမိအေးအေးယူမလုပ်ရဘူးမကူညီရဘူးเนาะအဲ့ဒီလူလှောက်တော့တပါရမဆလောက်ဆမ်းနဲ့အီမန်ရှင်နဲ့အတော်တော်ကူမှအနေရထိုင်ရတိတ်ကူမှချက်တဲလာเนาะတတော်ကူမှဒုက္ခရောက်လာတယ်အဲ့ဒီအချိန်เนาะတစ်ဖက်ကဥလေးလေးွယ်လွန်သွားပြီး နော်ဦးလိရှိနေတဲ့အချိန်မှာတော့မကားမုရှိစ်တေကတမန်တော်ကိုကု ठी လယောက်တော့ဘသူမှလာပြီးမလောက်ရဘူး။နော်သူတို့ကအမှုနီးနေပဲတမန်မဆလောဆမ်ကိုလာပြီးနော်ဟန့်တားတာရှိတယ်။အမှုနီးဆိုတာကမုရှိစ်တေဥစုလိုက်ရောက်လာတယ်။ရောက်လာပြီးပျော်တဲ့အသင်ပါလို့ချင်းနဲ့ရွှေလုံရင်ရွှေပင်းမယ်ငွေလုံရင်ငွေငွေပင်းမယ်ပါလူချင်းလဲပြောနော်အသင်ဓာတော့ဆွတ်လို့ပိ နော်ဒါတော့စွန့်လို့ပြီအီမန်ရဲ့တာဝတ်တော်သာဘီမပီးနေတမန်တို့ပြောတယ်ကျွန်တော်ရဲ့ညာလက်မှာနေမင်းဘယ်ဘက်မှာလာမင်းလာပီးရင်အောင်မှာကျွန်တော်နော်ကျွန်တော်ရဲ့ဒီအလုပ်ကိုကျွန်တော်ဘရောမှစွန့်လို့မှာမဟုတ်အဲ့လိုနီးနေညှိတယ်အလားလေးပဲမရနောက်ဆုံးမွရှိခ်တွေကဒီလိုလာပြောတယ်မိုမတ်ဒါဆိုရင်ဒီလိုလုပ်ကွာနော်ဒီလိုလုပ်ကွာနော်အတင်ကလည်းပဲအတင်တာသနာအတင်ငါတို့လည်းငါတို့တာသနာနော်ငါတို့အပြန်လည်းဖလေပြီးကုခွေရအောင် နော်အတင်လဲငါတို့ကမကောင်းမပြောနဲ့ငါတို့လည်းအတင်ကိုမကောင်းမပြောနော်ဒီတိုင်းမဲ့နော်အတင်လဲပဲနော်ရုပ်ထုတွေကိုတလှည့်ငါတို့လည်းပဲအတင်ရဲ့ခူသားကိုတလှည့်အဲ့ဒီလိုကိုးွယ်ရအောင်အဲ့ဒီအခါအလာရှီမတ်တကဲဆူရကာဖီနွန်ချာပြလိုက်တဲ့တို့တို့ဒီနဲ့တို့တွေပဲကုတင်အောင်မပတ်သက်စရာဆက်ရွေစရာပတ်လေစရာအကြောင်းမရှိဘူးအဲ့ဒီလိုနှိမ့်နိုင်တဲ့အခါမှလည်းမုရှိဒင်မအောင်မျိုးနောက်ဆုံးတို့တို့ဒီလိုလှုပ်တဲ့အပူတာလီဖ်စီကိုလာတယ်လာပြီးတော့နော်တကဲလူငယ်ချောချော နော်ရုပ်ရည်ခက်ခက်ညာညာတယောက်ကိုခေါ်လာပြီးပြောတဲ့အဘူတာလစ်နော်အတင်ဟိုတူကိုဆွန့်လိုက်မုဟမ္မဒ်ကိုဆွန့်မိတူညမှာဒီလူငယ် ਨੇ အစားထိုးလိုက်အဘူတာလစ်သူ့ကိုမောင်းထုတ်လိုက်တယ်ဘာလို့ဒီလိုလုပ်အောင်မှာလဲနော်ဒီတော့အဘူတာလစ်ရှိနေတဲ့အချိန်တော့နော်တမရမက်ဆလောဆမ်ကိုသူတို့ဒုက္ခတော့ပေးတယ်ဒါပေမဲ့ဒီလိုကြီးတော့တော့မဟုတ်ဟိုတတ်မဲ့ဖျက်မဲ့အစင်တော့မဟုတ်နော်ဘာလဲအဘူတာလစ်ကအရှိန်အနေမမမမယက်တီပေးတယ်နော်ဒီလိုနဲ့အဘူတာလစ်အခုခွေလုံတဲ့အချိန်ရောက်သွားပြီ ကွေလွန်သွားပြီအဘူတလီဘ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သိကြတဲ့အဘူတလီဘ်ကနောက်ဆုံးကွေလွန်တဲ့အချိန်တိတမဏောကိုချစ်တယ်တမဏောကိုပပောင်းစုံကကူညီတယ်ဒါမှအီမန်တော့မရှိတော့ဘူးအဘူတလီဘ်အီမန်မရခဲ့ဘူးနောက်ဒေါက်တာဖတ်မခတ်တိကြတခင်မှာကွေလွန်နေအဲ့ဒီနောက်ပိုင်းမှာတမရမဆလာဝစံဒီလိုစင်သားတယ်မက္ကာရဲ့ပဝင်းခြင်းမှာတွာအိဖ်ဆိုတဲ့မြို့တစ်မြို့ရှိတယ်နောက်အဲ့ဒီတွာအိဖ်ကိုသွားမယ်တွာအိဖ်ကိုသွားပြီးတော့တွာအိဖ်က အုပ်ချုပ်နေတဲ့ညီကို၃ရောက်ရှိတဲ့သူတို့ကိုတွားပြီးအီမန်ကြက်သာဝတ်တွားပြီးလိုက်လို့သူတို့သာလက်ခံလိုက်ပြီဆိုလို့ရှင်တိတ်ကောင်းပါပဲဆိုပြီးတော့တမန်နမဆလောက်ဆမ် ਨੇ ဟာဇဇေဟ်တကေတဝိဖ်ကိုထော်လာတယ် ထွက်လာပြီးတော့တမန်တော်သွာအိဖ်ကအရင်ညီကို3ယောက်ကိုတယောက်အိမ်တယောက်အိမ်တယောက်အိမ်သွားပြီးတမန်တော်တာဝတ်ပြီးတဲ့သူတို့ညီလေးပဲတမန်မဆလောဆမ်ကိုအင်ဒါမကူပဲစူးစူးရရပြောဆိုတဲ့အပြင်သွာအိဖ်မှာရှိတဲ့လူငယ်နော်စူးသွမ်းတဲ့သူတွေနဲ့တမန်တော်ကကိရီနဲ့ပေါက်ကိုင်းနေတမန်မဆလလာဟူအလัย္လာ伊斯လာမ်နော်ဟိုသွာအိဖ်မှာနော်အင်ဒန်ဝေးတဲ့အကွာဝေးကိုတမန်တော်နော်ဟိုပြေးလွှားရတဲ့တမန်တော်ရဲ့ခန္ဓာကိုယ်တကလုံးတွေးရိွှင့်နေသွားတယ် ไอ้สาแตมไอ้เซ็งนี่အောင်များခင်ဗျไอ้หลู่นะตัมรเมจีสลาอูซัมตออิบมาตวาเรดิไกสามาเลยเบะมาအောင်เงินเก အဲ့ဒီလိုနဲ့အခုတမန်တော်မက်ဆလောဆံမကာရှိမိတော့ကိုရောက်တဲ့မကာရောက်တော့ဒီမုရှိစ်တွေကဘလောက်တောင်လှုပ်လဲဆိုရင်မကာရဲ့ကိုတမန်တော်ပြန်ဝင်ဖို့ကိုတော်မှသူတို့ကဟန့်တားထားတယ်။တမန်တော်ကိုမကာထဲဝင်ခွင့်မပေးဘူးဆိုပြီးတော့အဲ့ဒီအချိန်မကာမှာခေါင်းဆောင်တယောက်ရှိတယ်သူရဲ့နာမည်မုအ်မင်ဘင်အာဒီလို့ခေါ်တယ်။နောက်ဆုံးသူကနေပြီးတော့ဟောမမဒီလိုရှိတာပေါ့နော်။နောက်အဲ့ဒီလိုမျိုးအချိန်နိမှာမကာမှာရှိတဲ့ကပီလာခေါင်းဆောင်တယောက်ယောက်ကသူက ပဏာလုတ်လို့ရပဏာလုတ်တယ်ဆိုတော့ तू ကတောင်းယူပြီးခေါ်သွင်းခြင်းတော့ရဒါတော့ moment အတီးကတမန်မဆလောက်ဆမ်ကိုတော့သူရဲ့တော့ပါဝါနဲ့ तू ပြန်ပြီးတော့တမန်တော့ကိုမကားတယ်ဝင်လို့ရအောင်គុကြီးပြေးခဲ့တယ်လေဆာအတဲမိတ်စိကြီးနောက်များခင်များเนาะအခုเนาะတမန်မဆလောက်ဆမ် totally ကိုမဒုက္ခဒီပေါင်းစုံကိုတမန်တော့ရင်းဆိုင်နေရ တော့တစ်ဖက်မှာဦးလီစုံတယ်ဇနီးစုံတယ်တော့မကားလူတွေတော့အားလုံးကိုမပတ်သက်ရမဆက်ဆံရအဆက်တွေ့ရဖြတ်ပြီးတော့တော့တတော်ကိုစက်တဲအောင်လှုပ်ကြတယ်တစ်ဖက်ကသွားအိကလူတွေကလည်းဆူဆူရွာဆက်ဆံလိုက်တယ်ဒီတော့အဲ့ဒီအချိန်မှာအလရှင်မတကင်ကတမရမဆလောက်စံကိုဖီသိမ့်ဖို့အတွက်မိရာကောင်းရင်မုံခကြီးကိုအလရှင်ချင်းမြစ်ခဲ့တယ်ဒါမှမဟုတ်မိရာခကြီးတော်ရယ်တော့ညာအချိန်မှာဂျီဘရိုင်လီကောင်းရင်တမန်ရောက်လာတယ် တမန်တော်ကိုအရင်ဆုံးဂျိဗရာဟီလကောင်းကင်တမန်တော့ကာဗာချောင်းတော်ကိုခေါ်ဝါရဲအရိယာနေဘေတုလ်မက်ဒစ်ကိုခေါ်ဝါရဲအရိယာနေမိုးကောင်းကင်ဟူအပေါ်တိခေါ်သွားတယ်အလရှမတ်တကင်နဲ့တွေ့တယ်အလရှမတ်တကင်နမတ်ငါချင်းကိုလဆောင်းအဖြစ်နဲ့ပြလိုက်တယ်တမန်တော်အချင်းတူတူလေးအတွင်းထဲမှာပြန်ပြီးတော့ရောက်လာတယ်။တော့အဲ့ဒီဖြစ်ရယ်ကိုတမရမတ်ဆလာဝဆမ်နောက်ရပြန်ပြီးပြောပြတော့တော့မကမရှိတဲ့သူတွေကဘလို့မှလက်မခံဘူးမယုံကြဘူး။ အဘူဘကာတခင်ကိုတွေ့တော့ပြောတယ်အိုးအဘူဘကာလူတယောက်ကအချင်းတူတူလေးမှဒီလိုဒီလိုဒီလိုသွားလို့ရလားအဘူဘကာတခင်ပြောတယ်ဘလို့လို့သွားလို့ရအာရဗီជីပေါ်အသိမိတ်ဆွေကြီးမုဟမ္မဒ်ပြောနေပြီအဘူဘကာတခင်ပြောတယ်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ပြောရဆိုရင်ချုပ်အဖီဝါလက်ခံတယ်နောက်နောက်ဆုံးမုရှိခ်တေနောက်ဘလို့မှအဘူဘကာတခင်ကိုလည်းပဲ나တွေ့လို့မရနောက်ဆုံးမုရှိခ်အौစုတစုက နော်ဒီကိစ္စကိုဘယ်လိုဖြေရှင်းရင်ကောင်းမလဲယဟူဒီတွေစီသွားအကူညီတောင်းတယ်ယဟူဒီတွေကပြောပြတယ်ဒါဆိုမုဟမ္မဒ်ကိုသွားပြီးဒီလိုမေးနော်ဘယ်လိုမေးရမလဲဘိုင်တုလ်မักดิစ်ចောင်း ਆ ဘယ်လိုပုံစံလဲဂရင်းဘောက်ဘယ်နှခုရှိလဲတက္ကပောက်ဘယ်နှခုရှိလဲ နော်ဒီလိုယဟူဒီတွေကအဲ့ဒီကိုရောက်ဘူးတော့ယဟူဒီတွေကပြုတ်ပြလိုက်တယ်ခရင်ပေါကကဘလို့တကပေါကကဘလို့အစာဝုကကဘလို့မုရှိဒ်တီရောက်လာပြီးနေတယ်တမန်တော်သူတို့ကိုပြုတ်ပြတယ်အစာဝုရဲ့ပုံသဏ္ဍာန်ဘလို့ခရင်ပေါကကဘလို့တကပေါကကဘလို့နော်ပြုတ်ပြတော့မုရှိဒ်တီနားထောင်ပြီးအားလုံးကြွတ်တီပဲမှန်နေတယ်တို့တို့အတွက်အရင်မှလည်းပဲနော်အပြစ်ရှာစရာဘာမှမရလိုက်ဘူးတိစာအတဲမိတ်စင်ကြီးနောက်များခင်များအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလဟူအလိုင်းအစ်ဆလမ်မီရာဂျ်ကောင်းရေမခေးလေပြီးတော့အဲ့ဒီနောက်ပိုင်းမှာအခု hash kala ရောက်လာတယ် hash kala yawtaw no hash kala ma niyan de tha atithi kan lu re ga ma ka wo yawt jar le no yang jaw kwe cha a ri lu re lou cha a ri kha bdu ri le yawt la le so ro madina ga no madina ga myu nwe su na su do jor chon madina a chang le a yin so a chin chong pyo pya no madina ma a ri a chain ma madina ye name yasrab lu koar no madina ma no yahudi de ni le mushik tin ni le no mushik tin ma myu nwe su na su shi le နော်တစုကအောစလူခေါ်တယ်နောက်တစုကခဇရက်လို့ခေါ်တယ်နော်ယဟူဒီတွေမှာအထူးကမျိုးနယ်စုဒီ၃စုရှိတယ်နော်တစုကဗနူကိုရိုင်စာလို့ခေါ်တယ်နောက်တစုကဗနူနသီလို့ခေါ်တယ်နောက်ထပ်တစုကဗနူကိုင်နိုကလို့ခေါ်တယ်ဒါကနော်ယဟူဒီတွေမျိုးနယ်စု၃စုနော်မဒီနာမှာလည်းပဲယဟူဒီနဲ့မုရှိကမတေ့အ பே ဒံတကယ်ကြီးပဲအဲ့ဒီလိုねနော်ယဟူဒီတွေကမုရှိတေနဲ့ပြဿနာဖြစ်အမေဒံဗာပြောလဲမင်းတို့က နေ no, no, en, u, ka, no, ာ ibi, al ်မုရ e ှရီကတိန e. ေ ch au. Ch au. Ch au. ာ်ဒ e. ီတော့မင်းတို့ကတနေ့နောက်ဆုံးနဗီရောက်လာရင်အားလုံးပြစီမှာနောက်ဆုံးနဗီရောက်လာရင်မင်းတို့ကနောက်ဆုံးနဗီကနော်ဘတဝါပြပြီးအလ္လာဟ်ရဲ့အသပ်နဲ့ပြစီမဲသူအမြဲတမ်းသူတို့နောက်ဆုံးနဗီနဲ့၆ဒီတော့အော့စနဲခဇရက်ကမုရှရီကတိဆရာနောက်ဆုံးနဗီပါလဲတော့သူတို့မသိဟိုယုဒိရီတွေကတော့နောက်ဆုံးနဗီပေါ်မှာကောင်းကောင်းသိတယ်ဒီတော့အော့စနဲခဇရက်ကအမြဲနောက်ဆုံးနဗီအကြောင်းကြားနေရတယ်နောက်ဆုံးနဗီနဲ့သူတို့ကိုယုဒိရီတွေရောင်းနေတာဟိုအဲဒီလိုနဲ့အော့စနဲခဇရက်ကအခု နော်ဘေဂူရောက်လာလေဆိုတော့နော်သူတို့တမရမဆလလာဟူအလိုက်ဆမ်စီသူတို့ရောက်လာပြီရောက်လာတဲ့အခါကျတော့အဲသူတို့တွေအခုမကာကိုရောက်လာတော့တမရတော်နဲ့သူတို့ဆုံတော့ဆုံတဲ့အခါကျတော့တမရမဆလလာဟူအလိုက်ဆမ်သူတို့ကိုအစ္စလာမ်ရဲ့ဒါဝါဒပေးရေပေးတော့သူတို့တမရတော်ကိုမေးတယ်အသိဘယ်သူလဲတိတော့တမရတော်ပြောတယ်ငါတမရတော်ကအလဘကစေလုလိုက်တဲ့နောက်ဆုံးနဗီလို့ပြောတော့သူတို့တော်တော်စိတ်ဝင်စားသွားတယ်အမှန်ကသူတို့မုရှိတ်တိနောက်ဆုံးနဗီကိုသိလို့တော့မဟုတ်ယဟူဒီတွေအမြဲပြောနေတာကြားလို့သူတို့ကနောက်ဆုံးနဗီကိုသိနေတာ ဒီတော့သူတို့တိုင်ပင်နေတော့ဒီယဟူဒီတွေအမည်ရတဲ့ကတို့နောက်ဆု आ, ံးနှစ်ပင်နဲ့ခြောက်တယ်။ဒီတော့ငါတို့ဒီလိုလုပ်မယ်နောက်ဆုံးနှစ်ပင်လက်ထဲမှာအီမန်ကိုသူတို့ထပ်ဥအောင်ကတို့ယူမယ်။အဲ့ဒီလိုဆုံးဖြတ်ပြီးတော့ပထမတစ်နှစ်မှာတော့ဒီကပိလာရဲ့အောက်နဲ့ခဇရက်ကစုစုပေါင်းပုပ်ကို9နှစ်ယောက်လောက်ကတော့အပုပ်ကို6ယောက်ကအရင်ဆုံးအီမန်ပြူလိုက်တယ်။အဲ့ဒီလိုနဲ့ဒုတိယနောက်တစ်နှစ်ယောက်လာတော့နောက်ထပ်ပုပ်ကို12ယောက်လောက်ကလာပြီးတော့သူတို့အီမန်ပြူလိုက်တယ်။ นอตัตติยาม냥เนยောက်လာတော့နောက်ထပ်ပုဂ္ဂိုလ်80ကျော်လောက်ထပ်ရောက်လာပြီးတမန်တော်စီမှာလာပြီးအီမန်ယူလိုက်တော့เนาะတဖြည်းဖြည်းမဒီနာမှာအစ္စလာမ်ကပြန့်ပွားပြန့်ပွားပြန့်ပွားလာ။เนาะပြီးတဲ့အခါမှာသူတို့ကထပ်ပြီးတောင်းဆိုတဲ့ကိုရောကိုကိုရောကျွန်တော်တို့ကိုဒီนကိုသင်ပေးဖို့ကုရ်အာန်ကိုသင်ပေးဖို့အထွတ်ဆွာဘာတပါးလောက်စီလို့ပေးပါ။တမန်မဆလောက်ဆမ်မတ်အ်ဘင်ဥမာရရာဒီအလာဟူတာအာလါအနုတခင်ကိုစီလို့လိုက်။အဲ့ဒီလိုနဲ့เนาะမဒီနာမှာအစ္စလာမ်ကတော်တော်လေးအစ္စလာမ်ရဲ့အတိုင်ဝန်တကူဖြစ်လာနေပြီးတမန်တော်ဟီဂျရတ်မလောဝါဒီ နော်အဲ့ဒီလိုနဲ့တမန်တော်ဆီမှာလာပြီးအီမန်ယူသွားတဲ့သူတွေရတဲ့ဖြတ်ဆင့်အီမန်ကေတာဝတ်တေကိုပေးပြီးပီးပီးနဲ့မဒီနာမှာအစ္စလာမ်ကအတိုင်ဝွန်တကူအကောင်းကောင်းကြီးဖြစ်သွားပြီ။နောက်ဆုံးကဗီလာရဲ့အောက်ခဆရက်ကအမယာဇူလိုလိုအီမန်ယူလိုက်ကြတယ်။ဒီတော့မဒီနာမှာအီမန်ကေအီမန်ရှင်လေးရဲ့အသေးတွက်ကအင်အားတစ်ခုရလာ။နော်ဒီလိုသူတို့ကမကာဝရောက်လာရင်တမန်တော်ကိုကြည်ပြီးစိတ်မကောင်း။နော်အဲ့ဒီလိုလဲဆိုတော့မကာမှာကျတော့အီမန်ရှင်လေးကအနည်းစု နောက်တစ်ခုကဒီမုရှိစ်တွေအရုပ်တီးဒုက္ခခင်းနေတော့ဒီတော့သူတို့တမန်တော်ကိုဖိတ်ခေါ်တယ်ရာစူလလာမဒီနာကိုလာလာရင်ကိုတော့ဘယ်တော့ကောင်းမလဲသူဘယ်မှာတမန်တော်မစလောဆမ်နော်အလ္လာဟ်ဘက်ကအမိန့်မရသေးတမန်တော်မစလောဆမ်သူတို့ရေနော်ဖိတ်ခေါ်မှုကိုလက်မခံခဲ့နော်နောက်ပိုင်းမှာတမန်တော်မစလောဆမ်ဒီလိုအိမ်မက်တွေက်တယ်အလ္လာရှိမတ်တခင်ရဟီဂျရ်လို့ဘုံညားတစ်ခုပြအနေဖိနေရလေးဆိုတာတမန်တော်သဘောမပေါက် နော်အဲ့ဒီလိုနဲ့နောက်ဆုံးအိမ်မက်တွေမှိုင်းမှိုင်းနဲ့နောက်ဆုံးတမန်တော်လုံ့ဝါရှင်းရှင်းလေးလေးတွေးလိုက်ရတယ်နော်ဒီရေဆရာဖကိုဟိဂျရတ်လုပ်ဖို့အလာအမိတ်ပေးနေတာအဲ့ဒီလိုနဲ့တမန်မဆလောဆမ်နော်ဟိဂျရတ်တော့ဘုတမန်တော်ဆုံးဖြတ်လိုက်ဒီတော့တမန်တော်ဟိဂျရတ်လုပ်ဖို့ဆုံးဖြတ်လိုက်တော့ဆွာဘာရီလည်းအကူနော်တမန်တော်ဟိဂျရတ်လုပ်တော့မဲဆိုပြီးတရင်ကြတော့ကုစီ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 နော်ဟိဂျရတ်တီလောက်ကြပဲနော်တမန်တော်တဲ့အရင်ကြိုပြီးတော့မဒီနာသွားနှစ်နေကြပဲအနောက်ကနေတော့အူတမန်မဆလောဆမ်လ ାଇ လာ เนาะอะกุตะมันโนฮิดดัตตุ้มเมตะรินจารอมุสลิมติกะอะกุจารอเลตรุวะเอริเคจิรัตตลุตาวมาไจกะเปียงบาลุมาไจเลยซอยงึตรุวะดีโลตุยเดเนาะປິໂລตะມັນໂມສະລາວສະ મ ະດິນາຍົກຕ້ານຫຸມ້າອິມານຊິໄລອະຍາອີເບອິນອ້າດີກາວວີຕະນິตรຸမະກາວລ້ວນມູວາຫມໍອໍตรຸวะປຽນຈောက်ປຽນຈောက်ເດตรຸวะດີໂລຊີເຊນເດຖາໂລນະໂຕວາຊະນະຍາຕະຄຸຊີເດອ້າຍນະຍາມາตรຸวะດີໂລ အဲ့ဒီလိုနဲ့ရူပါလုပ်လေနော်နေလေကင်းတမန်တော်အင်ကိုဝိုင်းလိုက်တဲ့တမန်တော်အပြင်ထွက်လာတာနဲ့တို့တမန်တော်ကိုနအောင်ဆိုပြီးလတ်တက်လိုက်နော်ဒီတော့တမန်မဆလောဆမ်ဘာလုပ်လဲဆိုတော့ဟာဒတ်အလီတခဲဟာဒတ်အလီတခဲကိုတမန်တော်နော်မိမိရဲ့အိမ်အရမှာထားခဲ့တယ်တမန်တော်အိမ်မှာအမနာတ္တိပေးခဲ့တဲ့အလီမနဲ့ချင်တာဘု து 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 ပေးလိုက်နော်အဲ့ဒီလိုနဲ့တမန်မဆလောဆမ်အင်ကနေအပြင်ထွက်တယ် சூரா யாசின் கே தி ஆயத்து வஜல்னா மின் பாயினி ஐதீம் சத்தவும் மின் கல்ஃபின் சத்தவும் ஃபாகுஷைனா ஃஹும் லா யஃப்சிலூன் அலி ஆயத்து கோ பபி மீஜி லட்டஸோ கோ தமனோ அலி လိုအပြင်းကိုပြစ်လိုက်တာမုရှိခ်တီအားလုံးရဲ့မျိုးလုံးကိုအလ္လာ ह ပရဒါလုတ်ပေးလိုက်တယ်။သူတို့ဂျားတွေကတမန်တော်ထွက်သွားတယ်ဘယ်သူမှမတွေ့လိုက်ဘူး။တမန်တော်မဆလောဆမ်ဟာဇတ်အဘူဘကာဆစ်ဒစ်ကခေယောခေါ်ရဲ။ခေါ်ပြီးတော့တမန်တော်မဆလောဆမ်နဲ့ဟာဇတ်အဘူဘကာဆစ်ဒစ်ကခေချီချင်းအရင်ဆုံးဘယ်ကိုသွားလဲဆိုတော့စောရနိုင်ကူကိုသွားတယ်။ချီချင်းသွားတယ်။ဟာဇတ်အဘူဘကာဆစ်ဒစ်ကခေယော နော်ဒီတော့ဒီမတီနာရဲ့ခီးကိုဟာဇတ်ဥဘကစစ်ဒီတခင်ယအတိတယ်နော်အခုအနောက်ကနေမုရှိစ်တေကလိုက်ပြီတို့တို့တတ်ဖြတ်မှုအတွက်နီးမျိုးစုံနဲ့ကြိုးစားတယ်တော့မတီနာကိုအခုကအများသွားတယ်လမ်းသွားလို့မဖြစ်လမ်းပြောင်းပြီးသွားတယ်ဒီတော့လမ်းကျွမ်းကျင်တဲ့သူလိုရတဲ့လမ်းကောင်းကောင်းတည်တဲ့သူလမ်းနေပေါင်းစုံကိုတည်တဲ့အဲ့ဒီတော့နေဂျွန့်တစ်ယောက်ရှိတဲ့သူကလမ်းတော်တော်ကျွမ်းတယ်နော်သူကိုဥဘကစစ်ဒီတခင်အခချင်းဝင်ပြီးခါလိုက်တယ်သူကိုပြောတယ်ကလောက်သုံးကောင်းယူပြီးနော်ဘေနီဘေရက်ကိုကာရီဆောရ်မှာဆောရ်လိုင်းကိုမှာလတ်စား ဟုတ်ပြီဒီကိစ္စဘာတစ်ခုမှလည်းမတိစိမ့်နဲ့ဟုတ်ပြီသူကလည်းပဲကောင်းပြီလားစောင်းအဲ့ဒီလိုနဲ့အခုတမရမဆလောဆန်နဲ့ဥပကစိတ္တိကသင်စောင်းလိုင်းကိုထွာလိုက်စောင်းလိုင်းကအမြင့်ကြီးပဲနော်တမရမဆလောဆန်နဲ့ဥပကစိတ္တိကသင်စောင်းလိုင်းကိုတတ်တယ်တဝက်လောက်ရောက်တော့တမတော်လည်းနည်းနည်းပြန်မှန်းလာအဲ့ဒီကဥပကစိတ္တိကသင်ဘာလို့လဲထအမြင့်ကြီးကိုကျွန်တော်တို့တာမလူငယ်တယောက်ကိုယ့်အကူတယောက်သေးတက်ရင်တော့ရှာထွက်သွားမယ်အဲ့ဒီလောက်မြင့်တာနော်ဒီတော့ဥပကစိတ္တိကသင်တမတော်ကိုချိုးပူးပြီးတော့စောင်းလိုင်းကိုစီကိုရောက်အောင်ထွားတယ် တော်တူဝကိယကျွန်တော်တို့အားလုံးကြားပူးလိုက်မယ်။တော်နှိုင်ကူတဲ့ရောက်တော့အပေါက်တွေအားလုံးကိုပိတ်တယ်။တမန်တော်ဥပကသိတိသခင်ရင်ွယ်ထဲမှာအိတ်တယ်။တပေါက်ပိတ်ဖို့ကြမ်းခဲ့တယ်။အဲဒီကနေမွေကတူးဝင်လာတယ်။ဥပကသိတိသခင်မိမိခြင်မနဲ့အဲဒီအပေါက်ကိုလမ်းပိတ်တယ်။မွေကပေါက်တယ်။တမန်တော်အေးပြတ်သွားမှာဆိုလို့အတန်တန်မထော့ဘူး။နောက်ဆုံးမြေကြီးကျလာတော့မြေကြီးကတမန်တော်ရဲ့ပါးပင်ကိုကြာပြီးတမန်တော်လန့်လို့သွားတယ်။မိမိဒရီးတော်နဲ့တမန်တော်ဥပကသိတိသခင်ခြ라우ကိုတုတ်လင်းပြီးလိုက်တယ်။ဥပကသိတိသခင်ပြန်ပြီးတတတော် 리즈အတမေစင်ညီနောင်များခင်ဗျာအဲ့ဒီလိုနဲ့အခုနော်တော်ဟောဆော်လိုင်းကမတော့ရနေတယ်နော်အဲ့ဒီအချိန်မုရှိကတွေကနော်သူတို့မသိဘူးတမန်တော်ထွက်သွားတာကိုနော်တမန်တော်ထွက်သွားတာကိုမသိတော့မုရှိကတွေကဘာလို့လဲဆိုတော့နော်အဲ့ဒီအချိန်ရှိုင်တန်ဣဗလစ်ကလူအသွင်ဆောင်ပြီးမုရှိကတွေကိုအနှောက်ယှက်လာတယ်မင်းတို့ကဒီမှာစောင့်တယ်ဘာစောင့်တာနော်တမန်တော်ဘာတမန်တော်စောင့်တာလဲဒီမှာတမန်တော်မုဟမ္မဒ်ကတွာရုံတွာလိုက်မုရှိကတွေမရှိနိုင်မရှိမင်းတို့အင်းတဲဝင်ကြည့်ပေါ့ အော် इबलीस ကလာပြောတော့သူတို့အိမ်ထဲဝင်ကြည့်တော့အလီသခင်ကိုတွေ့အလီသခင်ကိုတွေ့တော့သူတို့ဒေါသထွက်တာပဲတော့တမန်တော်တော့လိုက်တာအဲ့ဒီလိုနဲ့သူတို့ပါလို့လေအလီသခင်ကိုသူတို့တရွတ်တိုက်ကပါကြောင့်တော့အနာကိုဆွေးပြီးရိုက်ပြီးသူတို့မီအလီသခင်ပြောတယ်ဘေးသွာလဲတော့ကျွန်တော်မသိဘူးကျွန်တော်တို့ဒီမှာထားခဲ့ နော်အဲ့ဒီလိုနဲ့သူတို့နော်တမရမက်ဆလောက်ဆန်ကိုလိုက်ရှာတယ်ဣ블စ်ကလမ်းကြောင်းပြတယ်ဆောက်လှန်ကူဘက်ကိုသူတို့အဲ့ဒီဘက်ကိုတွားပြီးရှာတယ်ဒါမဲ့အလရှင်ဒီလိုအစီမံလုပ်ပစ်လိုက်တယ်နော်ပင်ကူတွေရောက်လာပြီးလှိုင်းကူအဝမှာအင်ဆောက်လိုက်တယ်ခူတွေရောက်လာပြီးလှိုင်းကူအဝမှာတွားလံနေတော့နော်မုရှိဒီကလှိုင်းကူအနားရောက်တယ်မုရှိဒီရဲ့ခြောက်ကိုအထင်းရနေဥပဂစီတိတကင်မြင်းနေရတယ်နော်မုရှိဒီကနော်လှိုင်းကူအဝမှာပင်ကူအိမ်နေနော်ခူတွေကိုကြည့်ပြီးဒါအထင်းမှလူမရှိနိုင်ပါဘူး गोस्वामी ပြန်လှည့်ထွက်သွားကြတယ် အိုတမနာမဆလ္လာဝဆမ်ကိုဟိဂျရတ်လုပ်တယ်ဟိဂျရတ်လုပ်တော ग, ့ဟိဂျရတ်ကလန့်ခီးမှာနော်တော်ရဲတော ग, ်ရဲနော ग, ်တမနာမဆလ္လာဝဆမ်သူဆွာဘအရင်းနဲ့ဆုံတဲ့အုတ်စုလိုက်ဖြစ်သွားတယ်ဖြတ်ပြီးတော့ခီးနေနေနဲ့ခီးနေနေနဲ့နော်တမရမျာကြီးဆလ္လာဝအလัยစ္စလမ်နော်အဲ့ဒီလိုတွိုင်းတွိုင်းနေအဲ့ဒီမှာလေးပဲနော်တမရမဆလ္လာဝဆမ်ကိုနော်လိုက်လာတဲ့သူတွေရှိတယ်မုရှိရ်တွေလှုပ်လို့အဲ့ဒီကတည်းကတယောက်ကဆူရာကဗင်မာလစ်နော်တမနိုစီကိုယောက်လာတဲ့သူရဲ့၆ယောက်ကိုမိကြီးနှိမ်မြုပ်သွားတယ်စသဖြင့်ပေါ့ နော်နောက်ပြည့်ရတရှိတဲ့တမနောစီကိုယောက်လာတဲ့နော်မရှိတီကဟိုအနေနော်စီဟီပြနေတာကိုတမနောကိုဖမ်းနိုင်ဘလောက်ပြီးမယ်ကလုပ်ပနောင်ကောင်ပြီးမယ်အဲ့ဒီတမတ်စိတ်တင်နေယောက်လာပြီးဖမ်းမှုလို့တဲ့တမအားလုံးသူရိအချမ်းစီတွေမအောင်မြင်အဲ့ဒီလိုနဲ့အခုထပ်ပြီးတွိုင်းတွိုင်းနေတဏီယာမှာနော်တဏီယာယောက်တော့တမနမဆက်လောက်စံနဲ့ဆွာပါလိမ့်အင်မတန်ပိုက်စားနော်အဲ့ဒီနေရာမှာဒေးလီတခုရှိတဲ့အဲ့တဲမှာအမျိုးသမီးနဲ့တယောက်နေတယ်အဲ့ဒီအမျိုးသမီးကကြ བྱ ဆရာမပဲနော်စကားအင်မတန်ကြဲ့တယ် ဒီလိုဒီအမျိုးသမီးကနော်ခီးတွားတဲ့သူတွေကိုအမင်းသူ့ရဲ့တဲမှာသူကခေါ်ခတ်ပြီးအမင်းအဲ့ခံတဲ့သူဒီလိုတမရမက်ဆလလာဟူအ်အလိုင်းမ်ကအဲ့ဒီတဲကိုယောက်လာတယ်အဲ့ဒီအမျိုးသမီးရဲ့နာမည်ကဥမိမာဘတ်လို့ခေါ်တယ်ဒီလိုတမရမက်ဆလလာဟူအ်အလိုင်းမ်ကဥမိမာဘတ်ရဲ့တဲကိုယောက်လာတော့ဥမိမာဘတ်ကိုပြောတယ်ကျွန်တော်တို့ကိုတခုချွေးပလာဥမိမာဘတ်ပြောပါမရှိနော်အဲ့ဒီခါတကယ်လေးပဲသူကမပါမရှိဒီလိုတမရမက်ဆလလာဟူအ်အလိုင်းမ်ကနော်ဥမိမာဘတ်ကိုပြောတယ်နော်ဘူးအထဲထဲမှာရှိတဲ့စိတ်လေးလေး အဲ့ဒီစိတ်လေးကနိုးကိုညှိပြီးတော့ကျွန်တော်တို့တောက်လို့ရ။အိုမေမမတ်ကစိတ်ကူပြီးတယ်ပိန်ချောက်ပြီးနိုးတွေပိန်နေတယ်ညှိလို့ရရင်တောက်သွားလိုက်ပေါ့။ဒီလိုတမန်မတ်ဆလာဝဆမ်အဲ့ဒီစိတ်ကချုပ်ကိုပူပီးလိုက်တယ်နိုးအုံမနိုးတွေပြည့်ထွက်လာတယ်။နော်နိုးကိုညှိပြီးတမန်တော်တောက်တဲ့စွာဘာဒီအားလုံးတောက်တယ်။တောက်ပြီးတော့နောက်ဆုံးအိုမေမမတ်ကိုဝတ်တိုင်ဝါဒီရောအိုမေမမတ်ကိုသူခလီရီရောတောက်တယ်။အဲ့ဒါလေးပဲနိုးမကုန်။နော်အဲ့ဒီလိုနဲ့နော်ပြောဆိုပြီးပြန်သွားတော့အိုမေမမတ်ကတမန်တော်ကိုချစ်တယ်။အော်ပြီးတော့ နေ mouth, ာ်အဲ့ဒီလိုနဲ့သူရောက်ချာရောက်လာတဲ့အဘူမာဘတ်တဲရောက်ရောက်လာတော့သူရောက်ချာကိုပြပြတယ်ယောက်ချာနော်ဒီနေ့ဒီလိုပုံကိုတယောက်ရောက်လာတယ်။အိုမီမာဘတ်ကတမန်တော်ရဲ့ရပုံစံကိုသူတမန်တော်ဘာလို့လေတော့သူမိတ်မဆက်လိုက်ရဘူး။ဒါမှတမန်တော်ရဲ့ပုံစံကိုသူဒီလိုသူရောက်ချာကိုပြပြတယ်။နော်အတဝင်ပြီးတော့လန့်နေတယ်။နော်မျက်နာကအင်တမတ်ကိုပဲလှပတယ်။ ခနကူရဲ့အချူစားလေးပြပြနေရောပဲနော်ဝါလည်းမဝလုံးပိန်လည်းမပိန်လုံးဇာဗီနေကလည်းကောက်ကွေးနေတာမျိုးလည်းမဟုတ်ဘူးဖြောင့်တန်းနေတာမျိုးလည်းမဟုတ်ဘူးအလေးအလက်လေးနော်ဒီတိုင်းပဲမျက်လုံးကလည်းနော်မြက်ဆန်ကလည်းနှက်နေရောပဲမျက်လုံးကလည်းဆူရမဆွေးထားသလားအောင်မိရနော်မျက်တောင်ကလည်းကုတ်ပြီးစင်းနေရောပဲဇကာပြိုးလိုက်ရင်လည်းဇကာတီပြီးပြတ်သားလို့နဲ့နော်အတန်းလုံးဝတီတီချီချီနဲ့ပြက်ပြတ်သားသားပဲနော်ဒီတိုင်းပဲလေဘေးရလေးရှိတယ် နော်ဒီတိုင်းမဲ့အသားကလည်းပဲနော်ဖြီးနေတယ်နော်ဒီတိုင်းမဲ့ဟိုဟိုဆက်မျက်လုံးကလည်းဆူရမဆွေးထားသလားအုံးမရတယ်မျက်ခုံးတွေကလည်းဟိုဘက်နဲ့ဒီဘက်ဆန့်နေတယ်နော်သဖင်ကလည်းမင်းနဲ့နေတယ်နော်နှုတ်ဆက်ပြီးနေနေရင်းနဲ့လုံးဝတိချီပြီးလုံးဝလူတယောက်နော်လုံးဝရှိတ်သွားမယ်လူတယောက်အင်တမတ်ကူပဲ နော်ခန့်ညာမှုအပေါ်မှာလူတယောက်စက်တီးတီးသွားမယ်အဲ့ဒီလိုအနေအထားမျိုးစကားပြောလိုက်ပြီးဆိုရင်လေဒီလိုဆွေးဆောင်မှုရှိတယ်လူတယောက်ကနော်လုံးဝအယုံအိမ်ဘက်ကိုရောက်သွားမယ်စကားကလည်းဒီလိုစကားပြောတယ်အဲ့ဒီတည်းမှာနော်အပေါတက်လုံးမှမပေါဘူးစကားကလည်းဒီလိုပြောတယ်နော်အဲ့ဒီတည်းမှာလိုအပ်သွားတာတလုံးမရှိဘူးပြောလိုက်တဲ့စကားနားနဲ့ချက်ချင်းရောက်ပြီးသဘောပေါက်သွားတယ်နော်စကားတွေကလည်းဒီလိုဖြည်းဖြည်းလေးပြောတယ်မသိရင်နှုတ်ကနေပလေးလုံးတွေတလုံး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 ကျနေသလားပဲ ဒီလိုအူမီမာဟဗတ်ကတမန်တော်မြေကြီးဆလာအုဆံကေအချောင်းကိုအရင်လူဖွင့်နှဲ့ပြီးပြောတော့ယောက်ျားဖြစ်တဲ့သူကပြောတယ်သူတို့ဘေးတော်မဒီနာအောင်သွားနေတာယောက်ျားပြောနေတာဆိုရင်တော့တီကြပြီးတမကာရွှေမျိုးတော်မှာပေါ်ခဲ့တယ်နောက်ဆုံးနဗီတမန်တော်ပဲသူမဒီနာကိုဟစ်ဂျရတ်လုပ်ဖို့သွားနေတာငါတို့ဒီနဗီတမန်တော်နဲ့ဆိုရင်တော့ငါတို့တွေသူအနာမှာပဲနေပြီးတော့သူယူလာတဲ့တာဇနာအကုန်ငါတို့လက်ခံကြမယ် ကြောက်ကြတာအရင်လိုပြောလိုက်တယ်ဒါဟီဂျတ်ခီးစင်ကဖီယလီတခုပေါ့အဲ့ဒီလိုနဲ့မဒီနာကိုမရောက်သေးဘူးเนาะမဒီနာရဲ့ခက်လန့်လန့်မှာကူဘာဆိုတဲ့ဒီတရှိတယ်တမန်တော်အဲ့ဒီကိုရောက်တယ်အဲ့ဒီကိုရောက်ပြီးတော့တမန်တော်အဲ့ဒီမှာရက်တချို့နေထိုင်တယ်ဘလီဝချောင်းတို့တလုံးတိဆောက်ခဲ့တယ်အဲ့ဒီဘလီဝချောင်းတို့ကိုမစဂျီသေးကူဘာလို့ခေါ်တယ်เนาะမစဂျီသေးကူဘာလို့ခေါ်တယ် နော်ပြီးတော့တမန်တော်မဆလောဆီဆက်ထွက်လာတဲ့နောက်တနေရာရောက်တဲ့အဲ့ဒီမှာဂျွမာရဲ့အမိကျလာတဲ့အဲ့ဒီနေရာမှာတမန်တော်ဂျွမာရဲ့နမတ်စပါတဲ့အဲ့ဒီနေရာမှာအခုမစစ်တဲ့ဂျွမာဆိုပြီးအစောက်အူးတိဆောက်ထားတယ်။အဲ့ဒီလိုနဲ့အခုတမန်တော်မဆလောဆံဆီဆက်ထွက်လာတဲ့မဒီနာကလူတွေကလည်းပျော်မပျော်တမန်တော်လာမယ်ဆိုတော့သူတို့ဘလောက်တောင်ပျော်လဲဆိုလို့ချင်းသူတို့တွေကမနမူးရင်းပြီဆိုရင်အားလုံးတမန်တော်လာမယ်မကန်းနေမဒီနာလာမယ်လာမတွတ်ဆောင်တို့ချူအပင်ပေါ်တက်ပြီးဆောက်တာတို့ချူတောင်ပေါ်တက်ပြီးဆောက်တာဝေးရနေလမ်းမြေအောင် ညနေခင်းထီမရောက်လို့ဆိုရင်စိတ်တကြပြန်သွားရနောက်ရမနဲ့ဆိုရင်ပြန်လာပြီးဆောင်เนาะအဲ့ဒီလိုနဲ့တမရမဆလောဆမ်เนาะမဒိနာမြို့ရဲ့ကိုဝင်လာတော့เนาะအဲ့မှာ సని ယတလ်ဝဒါဆိုပြီးရှိတယ်เนาะ సని ယတလ်ဝဒါဆိုတာအဲ့ဒီလမ်းကြားလေးပေါ့အဲ့ဒီလမ်းကြားမှာကာဘီလာယဘနူနဂျာနေတယ်ကာဘီလာယဘနူနဂျာကအစတော့ဦးနာပြောကြတယ်လို့တမရမချီဆလ္လာလောအလัยဟီဆမ်ကြီးเนาะအဖိုးဖြစ်တဲ့သူရဲ့အမီရဲ့မြို့နယ်ပေါ့ကာဘီလာယဘနူနဂျာ အရေးဘနူနာချာဂါခလီရီထွက်လာပြီးတော့တမရမတ်ဆလာဝဆမ်ကိုဂပြာလီစူပြီးတော့နော်သူတို့ဒီလိုချူဆိုကြတယ်ကျွန်တော်တို့အလုံးဒီဂပြာလီကြားပူလိမ့်မယ်တော်ရာအယ်ဘဒရူအလိုင်နာမင်စနီယာသီလ်ဝဒါဝဂျဘရှုခရူအလိုင်နာမာဒါအလလဟီဒါ အာအရီလူကဗျာလီတို့တွေဖတ်ပြီးတမန်တော်ကိုကြိုးစိုးကြတယ်တမန်တော်ကိုတို့တွေတွေ့ပြီးတော့အရှက်တို့ပျော်ကြတာနော်တို့တို့လာဘတ်တူအလိုက်နာငါတို့ဆီမှာလာမင်းကြီးပွင့်လာပြီးငါတို့ရဲ့နော်ဒီနော်ဆနီအဲဟိုဒီဒီလမ်းကြလေးမှာဒီလမ်းလေးမှာအခုတမန်တော်ရောက်လာတော့ငါတို့ဆီမှာလာမင်းကြီးပွင့်လာပြီးနော်ဝါဂျေဘရှုကရူအလိုက်နာငါတို့အလ္လာဟ်ကိုရှုက္ရ်လုပ်ဖို့ဝါဂျစ်တောင်းဖြစ်သွားပြီးနော်နော်ဒီတော့အရင်လိုတို့တို့တွေကဗျာတွေဆူဆူပြီးတော့တမန်တော်ကိုချိုးစိုးကြ哦 သူဆိုကြတော့တမန်တော်ဆီလောက်ဆမ်းလေအင်တန်တဘောချာတဘောချာပြီတမန်တော်အဲ့ဒီခလီတွေကိုပြောတယ်ဟေးခလီတို့အသင်တို့ကိုငါကိုရအောင်ချစ်တယ်ခလီတွေကလည်းပြောတယ်ကိုရောနော်တာရုတမီလို့လည်းကိုရောကိုအရန်ချစ်တယ်အဲ့ဒီလို ਨੇ တမန်တော်အဲ့ဒီအနေရှေ့ဆက်လာတယ် အရလုံနဲ့မတိနာမျိုးရဲ့ကိုဝင်းတော့မတိနာကလူတွေကလည်းတမန်တော်မစလောဆောင်ကိုတီလူတောင်းတောင်းဖြတ်ဖြတ်จุတာမတိနာကလူတွေဘလောက်จุလေဆိုရင်အဲ့ဒီနေ့ဟာမတိနာရဲ့အမျိုးသားအမျိုးသမီးမတိနာရဲ့ခလီမတိနာရဲ့ချုံဘသူမ मचाओ အကော ပြီးတော့တမရမဆလောက်ဆောင်ကိုတူရိချူနေကြရဲချူနေကြရဲချူနေကြတယ်ဟာဇတ်အနက်တကင်ပြောပြတယ်မဒိနာမြို့မှာအဲ့ဒီနေ့လောက်လူတွေပျော်ရွှင်တဲ့နေ့ကျွန်တော်ဇင်တကင်မှာနောက်တစ်နေ့မှတွေ့ဘူးဘူး။ဟောလူတွေအဲ့ဒီလောက်ဝမ်းမြောက်တာအဲ့ဒီလောက်ပျော်ရွှင်တာလိစာအတဲမိတ်စင်ညောင်မြတ်ခင်များအဲ့ဒီလိုနဲ့အခုအားလုံးကတမရမဆလောက်ဆောင်သူကို "तू आले तू အိမ်ကိုခေါ်တယ်၊ तू आले तू အိမ်ကိုခေါ်တယ်၊ तू आले तू အိမ်ကိုခေါ်တယ်"အဲ့ဒီလိုနဲ့တမနာပြောတယ်။ဟော နာကူရောကလအုပ်ပေးနေရမှာနားလိုက်လေအဲ့ဒီနေရာမှာပဲငါကူတော့အဲ့ဒီအိမ်ကိုရွေးချယ်မယ်ဒီတော့ကလအုပ်ကိုလှပေးလိုက်တော့ကလအုပ်ကဟာအဘူအယုဘ်အန်ဆာရီရေအိမ်မှာကလအုပ်ကနားလိုက်အဲ့ဒီလိုနဲ့တမမမဆလ္လာဝဆမ်ဟာဇတ်အဘူအယုဘ်အန်ဆာရီရဒီအလ္လာဟူသာလာနုတခေအိမ်ကိုရွေးလိုက်ဒါနဲ့ပြသက်ပြီးလေတမိုင်းဆော်ဒီမှာရည်တဲ့ဒီအိမ်ကလည်းပဲတဲ့တမတို့ရဲ့အိမ်ပဲဘာလဲဆိုတော့ဘရင်တပါပိုခဲ့တဲ့သူရဲ့နမယ်သူဘာလို့ခေါ်လဲအဲ့ဒီဘရင်ကနှစ်ပေါင်းများစွာအရင်ကလေးက အူလ်မာပေါင်းမြောင်များစွာနဲ့ခရီးလာရင်းနဲ့မဒီနာကိုရောက်တော့အဲ့ဒီအာလီမလီကဘယင်းကိုပြောတယ်ဒီမြို့ပဲနောက်ဆုံးနဗီပွင့်မှာကျွန်တော်တို့ဒီမြို့မှာနေလိုက်ကြရအောင်အဲ့ဒီလိုနဲ့ဘယင်းကအဲ့ဒီအူလ်မာတွေအားလုံးတည်းအင်္ဂလီဆောက်ရင်းနဲ့နော်ဘယင်းကနော်တမရမစလာဝစံအတော်ပါယေဆုပြီးအိမ်တိုင်အဆောက်ခဲ့နော်ဒီအိမ်မှာနောက်ဆုံးနဗီပွင့်နေပြပါစေ အဲ့ဒီအိမ်ကအလိုမဲ့လူတွေပြောင်းပြောင်းနေတယ်နောက်ဆုံးအပွေရွတ်အန်ဆာရီအဲ့ဒီအိမ်မှာနေနေတယ်အဲ့ဒီအိမ်ကိုပဲတမရမတ်ဆလာအိုဆမ်ကယ်လုကလာဝီအဲ့ဒီအိမ်ရှင်းမှာရပ်လိုက်တယ်နားလိုက်တယ်လေးစားအတဲမိတ်ဆင်ကြီးနောက်မြခင်များဒီတော့ကျွန်တော်စီဒတ်ကိုပေါ်နေတာကျွန်တော်6နှစ်အကြာစပေါ်တော့ကျွန်တော်ထင်တယ်7နှစ်လောက်ဆိုရင်တော့တော်တော်ပြီးမှာပဲဟောအခုတော်တော်လေးတော့ကြမ်းသေးတယ်ဟောဒီတော့လူချင်းမင်းတို့အခုကြီးနေတဲ့သူတွေလည်းရှိသေးတယ် နော်ဒီတော့အင်ရှာလာကျန်တဲ့အပိုင်းလေးကိုတော့ကျွန်တော်အတက်နိုင်ဆုံးကျန်တဲ့အပိုင်းတွေကလည်းနော်အခုမှဆပီးအခုဟိဂျရတ်ကနေဝဖတ်တတိပြောမယ်နော်ဒီတော့အင်ရှာလာဒီအပိုင်းရောနော်ကျွန်တော်နော်အတတ်နိုင်ဆုံးအချင်းချင်းလေးပြောမယ်ဒါပေမဲ့အเจ้าညာတစ်ခုတစ်ခုမချန်အောင်လဲအတတ်နိုင်ဆုံးပြောပြီးတော့ကျွန်တော်တင်ပြသွားပါမယ်အင်ရှာလာကျွန်တော်တို့ဒီအားလုံးဒီအစီအစဉ်ပြီးမှာပဲအရှာဖတ်လိုက်ကြရအောင်ဗောနအချာအခုတမရမေကြီးဆလ္လာဝတ်ဆမ်မဒီနာရှီမီရောဂူရောက်လာပြီရောက်လာတော့အခုတမရမတ်ဆလ္လာလာဟူအလေးစ္စလမ်က မဒီနာမှာတမန်တော်အရင်ဆုံးတမန်တော်ဘာလို့ခေလေဆိုလို့ရှင်အရင်ဆုံးတမန်တော်ဘာလို့ခေလေဆိုတော့တမန်တော်မဒီနာမှာဒီကိစ္စကိုအရင်ဆုံးဆောင်ရွက်တယ်ဒါတမန်တော်ရဲ့အင်ဗန်တန်ကြီးကြဲတဲ့ဟက္မတ်ပေါ့เนาะเนาะတမန်တော်မဆလာအုဆမ်ဘာလို့အရင်ဆုံးလုပ်ခေလေဆိုတော့အခုမဒီနာမှာမဒီနာရမြို့ခံရှိတယ်သူတို့ကိုအန်စာလို့ခေါ်တယ်เนาะပြီးတော့မဒီနာမှာအခုပြောင်းလာတဲ့သူတွေရှိတယ်သူတို့ကိုမူဟာဂျီလို့ခေါ်တယ်เนาะမူဟာဂျီနဲ့အန်စာเนาะမူနာမူဟာဂျီနဲ့အန်စာဒီတော့ တမန်တော်ကရရှိိုလ်တမန်တော်မြင်တယ်အခုကတော့အားလုံးကရောက်လာခါသားဆိုတော့အားလုံးလှိမ့်လိုက်လေးလေးကျုံနေတာတနည်းကျရင်ဒီမျိုးမှနော်လူတွေကြားမှာခွဲခြားတဲ့စိတ်တွေဖြစ်သွားတယ်မကောင်ဟာမင်းတို့ကငါတို့အမျိုး간လေးပေါ့မင်းတို့ကနောက်မှရောက်တာဒီလိုစိတ်တွေဖြစ်လာရင်မကောင်ဒီတော့တမန်တော်ကဒီစိတ်တွေနောက်ပိုင်းမှာပြစ်မလာအောင်တစ်ခါတည်းတားကိုချုပ်တင်းပြီးရှင်းတဲ့အနေနဲ့ပါလုပ်လေမူဟာချင်းနဲ့အန်စာလေးကိုခေါ်ပြီးညီတော်ဖွဲ့ပြီးလိုက် ဒီလိုမ حب တတမန်တို့ထေပေးလိုက်တယ်။အန်စာရီယာတို့ညီတော်မူဟာဂျီတွေကိုခေါ်ပြီးတော့တို့ရရှိသည်မြာစီးတဲ့နေကိုတချမ်းကိုပေးတာ။နောက်ဆုံးတမန်တို့ဒီလိုလှုပ်ပေးလိုက်တယ်။အန်စာတစ်ယောက်送ရင်မူဟာဂျီရအမွေရမယ်။မူဟာဂျီတစ်ယောက်送ရင်အန်စာရအမွေရ။အဲအဲ့ဒီလိုပုံစံမျိုးညီတောင်းတို့ကိုဖွဲ့ပေးလိုက်တော့အန်စာနဲ့မူဟာဂျီခြေခြေကြားမှာလုံးဝခွဲခြားစိတ်တွေမရှိပဲနဲ့ချစ်ခင်မှုတွေတိုးသွားတယ်။အဲဒါကိုတမန်မဆလောက်ဆမ်အရင်ဆုံးဆောင်ရွက်ခဲ့။နောက်တစ်ခါကျတော့မက္ကာနဲ့မဒီနာနဲ့ကွာတာကမက္ကာမှာက နော်ရှင့်ရှင့်လင်းလင်းပဲနော်ဘယ်သူကရန်သူလဲဘယ်သူကမိတ်ဆွေလဲမဒီနာမှာကျတော့မရှင်းလင်းဘူးနော်တချို့ဒီလူလူတွေရှိတယ်အစ္စလာမ်အယောင်ဆောင်ထားတယ်ဒါနဲ့တကယ့်အီမန်ရှိတဲ့မဟုတ်မူနာဖစ်တွေနော်ဒီအန်တေကလည်းအခုမဒီနာမှာလာပြီးရင်ဆိုင်နေရအဲ့ဒီအခါကျတော့တမရမေကြီးဆလ္လာလာဟူအလัยဟီဆလမ်ကနော်ဘာလုပ်လဲဆိုတော့တဖြည်းဖြည်းယဟူဒီတွေကမူနာဖစ်တွေနီးမျိုးစုံနဲ့နော်မူနာဖစ်တွေကိုလှုပ်မဲ့ကတာတွေပေါ့လျှုတ်ပြီးပြဿနာတွေပေါင်းစုံဖန်တီမဲ့ ဒါတော ल ल ့ဒါရီကိုတမန်တော်ချူတင်ပြီးတော့ကာကွယ်တဲ့အနေနဲ့ဘာလုပ်လဲယဟူဒီတွေနဲ့ဒီဒီဘက်ယဟူဒီအုပ်စုနဲ့ဒီဘက်ကမွဆမန်အုပ်စုကြားထဲမှာတမန်တော်မူအဟာဒါပေါ်အမန်ကေမူအဟာဒါတကူတမန်တော်မစလလာဟူအလัยဟိဆမ်တိစောက်လိုက် အမန်ကမူအဟဒာနော်အမန်ဒီငိမ့်ချမ်းရေးစာချုပ်တခုပေါ့အဲ့ဒီလိုနဲ့တစ်ဖက်နဲ့တစ်ဖက်ဘယ်လိုငိမ့်ချမ်းရေးကိုတိဆောက်ရမယ်နော်တစ်ဖက်နဲ့တစ်ဖက်ဘယ်လိုပုံစံမျိုးနော်တယောက်ကိုတယောက်ကာကွယ်ရမယ်ဘသူကမွတ်စလင်ကိုလာတိုက်လဲအဲ့ဒီလူကိုယဟူဒီရလည်းပြန်ခုခံမယ်ဘသူကယဟူဒီကိုလာတိုက်လဲအဲ့ဒီလူကိုမွတ်စလင်ကလည်းပြန်ပြီးခုခံအဲ့ဒီလိုငိမ့်ချမ်းရေးတခုလဲတမရမတ်ဆလောဆမ်တိဆောက်လိုက်အ চ্ছা အခုဒီနှစ်ခုလဲအခုလောက်ပြီးသွားပြီထပ်ပြီးတော့တမရမတ်ဆလောဆမ်နော်မဒီနာရှီမုရောမှာနော်မြေခွက်ဒေါကောက်ကိုတမရဝေရေဝေပြီးတော့အဲ့ဒီမှာမစစ်တဲ့နပူရလည်းပဲတိ အဲ့ဒီလိုနဲ့တမန်တော်မဆလာဝဆံနဲ့ဆွာဘအာရီမဒီနာမှာဆာပြီးတော့เนาะအချီချပြီးအခုလိုနေထိုင်နေတဲ့အချိန်เนาะဒါပေမဲ့ယဟူဒီတွေကငိမ့်ငိမ့်မနေဘူးယဟူဒီတွေကပုံစံတစ်မျိုးပြီးတစ်မျိုးသူတို့တွေဟာချက်ကြရာလုပ်တယ်เนาะဒီတော့အရင်ဆုံးကျွန်တော်ကပြောတဲ့ခပီလာဘယ်နှခုရှိလဲ၃ခုရှိတယ်เนาะဘနုကိုင်နုကရယ်ဘနုနဇီးရ်ကေเนาะဘနုကူရိုက်စာရယ်เนาะဘနုကိုင်နုကအရင်ဆုံးဘာဖစ်နာလုပ်လေဆိုတော့ မုဆလမန်အတ ाइयों အိနေကမိန်ကလေးတယောက်အဲ့ဒီမိန်ကလေးကသူတို့ဇီးထဲမှာဇီးတောက်ဝဲတာတကူလုံးဝီလစ်စလေးလုတ်ပြီးပွဲခမ်းတယ်ဆိုင်ရှင်ကဒီတော့သူအမျိုးတစ်ယောက်ကတောသားထွက်ပြီးလိုက်သွားပြီးအိဆိုင်ရှင်ကိုຕတ်လိုက်တော့နော်ဘနုကိုင်နုကကသူတို့လူကိုຕတ်မလားဆိုပြီးတမန်မဆလာအ်ဆောင်ကိုလာပြေတနာချတော့တမန်တော်ကပြောတာပေါ့နော်မင်းတို့လူကလည်းလွန်နေလေမိန်ကလေးကိုဘာလို့ဝီလစ်စလေးလုတ်ပြီးပွဲခမ်းတာလဲဒီတော့ဘနုကိုင်နုကကဘာပြောလဲပြန်တတ်တမန်တော်ကပြောတယ်ပြန်မတတ်နဲ့ဘာလို့လဲဆိုရင်ဒါအပြစ်မဲ့တတ်တာမဟုတ်မင်းတို့လူလည်းလွန်နေနော်ဒီယတ်ပဲရှိ ሁ အဲ့တော့ဘနုကိုင်နုကလက်မခံပျက်နာရှာတော့နောက်ဆုံးတမနမဆက်လာအောင်အင်းနဲ့ဆိတ်ဆိုးပြီးဘနုကိုင်နုကရဲ့သူတို့ရဲ့နော်နေအာကိုတမနောဝိုင်းလိုက်တယ်သူတို့ကိုပြောလိုက်တယ်မင်းတို့ကစပြီးငိမ့်ချိုင်းကြီးကိုဖောက်ပြတ်တာနော်မင်းတို့နဲ့ငါတို့နဲ့ဂျာမားဒီလိုငိမ့်ချိုင်းကြီးလှုပ်ထားတယ်နော်တစ်ဖက်နဲ့တစ်ဖက်ဒုက္ခမပေးဘူးဘာဖြစ်လို့ငါတို့မင်းကလေးကိုမင်းတို့ဒီလိုလှုပ်တာလဲနော်နောက်ဆုံးတမနမဆက်လာအောင်သူတို့ကိုအိမ်မင်ရအနေရွှေ့ပေးဖို့တမနောသူတို့ကိုနော်အပြစ်တံအနေနဲ့ပေးလိုက်တယ်သူတို့အိမ်မင်ရအနေရွှေ့သွားရအဲ့ဒီလိုနဲ့ဘနုကိုင်နုကအဲ့လည်းအပြင်းရောက်သွားပြီအချာ ပနူနစည်ကဟဲဘာလို့လဲဆိုတော့သူတို့တမန်တော်နဲ့သူတို့ ਨੇ ဂျာမဖိုက်စလာတက္ခုလို့ပိုတမန်တော်ကိုသူတို့ခေါ်တယ်တမန်မဆလောဆမ်အဘူဘကာတက္ခင်အိုမရတက္ခင်ဥစမန်တက္ခင်နိုးနေအတူတမန်တော်သွားတယ်နော်သွားရင်သွားရင်ねနော်သူတို့ရဲ့အနာရောက်တော့သူတို့ကဘာလို့လဲဆိုတော့အပေါ်မှာလူတယောက်ကိုသတ်မှတ်ထားတယ်အဲ့ဒီလူ ਨੇ တမန်တော်ရဲ့ကောင်းဖို့တဲတဲ့ကိုကြောင်လုံးလုံးပြစ်ချခိုင်းတယ်နော်အဲ့ဒါကိုနော်တမန်မဆလောဆမ်ကိုအလာရှိမတ်တက္ခင်အတိပေးလိုက်တော့တမန်တော်ချူတိရောက်တော့သူတပြောင်းသွားလိုက်တမန်တော်တော်တော်စိတ်ဆိုးရတာဒါလောက်ကြံမှုဂျူစားတာ အဲ့ဒီလိုနဲ့တမရမတ်ဆလောသမ်ဘနူနဇီ르ကိုလည်းဝိုင်းလိုက်တယ်သူတို့ကလည်းအင်းမေဟာအနေတမရမတ်ဆလောသမ်ရှိခိုင်းလိုက်တယ်အခုဘသူကြံလဲဘနူကိုရိုက်စားကြတယ်။ဟောအဲ့ဒီလိုနေရင်လည်းတဖက်မှာဘာဖြစ်လဲဆိုတော့ကျွန်တော်ဒီဟာအားနေနေကုံချင်းလေးပဲဆမ်ဆောင်အတင်းယူပဲ။အဲ့ဒီလိုနဲ့တဖက်မှာအခုဘာဖြစ်လဲဆိုတော့ဒီဟွားလိမှာပဲရှိတယ်ဒီတော့ခံဟွားလိ။အဲ့ဒီလိုနဲ့အခုတဖက်မှာဘာဖြစ်လဲဆိုတော့နော်အဘူဆူဖျန်ကနော်အဘူဆူဖျန်က မကားနေပြီးတော့ပီစီတွေယူပြီးတော့အခုသူကုံကူးရောနော်သူကုံကူးတယ်မကားနေပီစီတွေအများကြီးအများကြီးနော်သူယူပြီးတော့ကုံကူးတယ်ဒီတော့သူဘေဘတ်ကိုကုံကူးဖို့သွားလဲဆိုတော့သူစီရီယားဘက်ကိုကုံကူးဖို့သွားတယ်နော်သွားနေတဲ့အချိန်မှာနော်သူတော့ဘာလည်းလှုပ်လဲဆိုတော့မကားမှာရှိတဲ့ဒီမုရှိခတွေကတမရမျကြီးဆလ္လာလဟူအလัยဟီစလမ်နဲ့ဒီဆွာဘာရီဂျန်ခဲတဲ့ပီစီတွေကိုဘလုဟိဂျရတ်လုပ်သွားလဲဆိုဆွာဘာရီကိုဟိဂျရတ်လုပ်သွားလားလာလီပို့သူမပီစီအများကြီးမယူလာနိုင်ဘူး အထုပ်တွေအပိုးတွေနဲ့သွားရင်လည်းအားလုံးရိတ်မိပြီးအားလုံးတတ်လိုက်လိမ့်မယ်ဒီတော့မတိမတာအရှူရှူထွက်လာတော့ပီစီတွေအကုန်ចန်ခဲ့တယ်ဆိုပါပါလိအဲ့ဒီလိုနဲ့အဲ့ဒီပီစီတွေကိုဒီအဘူဆူဖျန်နဲ့ဒီမိုစတိခ်တွေကကောင်းကောင်းခွဲယူပြီးတော့သူတို့ကစီဝိုင်းအိမ်တော်တက်လို့နေနေတယ်ဒီသ نين ကြတော့တမန်တော်နဲ့ဆွာပါပါလိတော်တော်စိတ်မကောင်းငါတို့ចန်ခဲ့တဲ့ပီစီတွေကိုမတရားသူတို့ប ालत យுလာတယ်သူများပီစီမတရားယူတယ်ဆိုတော့အာရပ်မှတော်တော်အောက်တန်းကြတဲ့အချင်းတခုဒီတော့ နော်တမရမစလာဦးဆံနေသွားဝါရီဒီလိုဆုံးဖြတ်လိုက်တယ်အဘူဆူဖျန်အခုခကြီးကပြလာရဲ့အဘူဆူဖျန်ကိုနော်လမ်းမှာတားမယ်တားပြီးသူ့ကိုပြောင်းမယ်မင်းတို့ငါတို့ PC တွေပြောင်းပြင်မတရားမယူနဲ့နော်အဲ့ဒီလိုနဲ့အဘူဆူဖျန်ကလာလန်းကိုစောင့်နေတာအဲ့ဒီစောင့်နေတဲ့တဲ့တွင်ကိုအဘူဆူဖျန်ကကြားသွားအောင်ကြားသွားပြီးတော့အဘူဆူဖျန်ကကြောက်ပြီးတော့သူအဲ့ဒီလမ်းနေမပြောင်းရဲတော့မပြောင်းရေးပဲနဲ့သူကလူတယောက်ကိုလှုပ်ပြီးမကောက်အเจ้าကြားခိုင်းလိုက်တယ်မကမစင်အင်အပြင်းတော့မိုဟာမက်ကတော့ငါတို့ကိုတိုက်ဖို့လုပ်နေပြီ အဲ့ဒီလိုနဲ့သူနောက်တလန့်နေမကရဲဘူးဝင်သွားတယ်။နော်မကရဲရောက်တော့မကားလူတွေကဗာမဏ္ဍာမမမတိဘူးမတိပဲနဲ့တို့ကအကြီးကျယ်စိတ်အင်အားပြင်ဆင်မလာရတော့ပြင်ဆင်ပြီးတော့တို့မဒီနာကိုဥအောင်ချိတက်လာကြ။နော်အဲ့ဒီကိစ္စကိုအခုတမရမေကြီးဆက်လောက်စံဒဏိချောင်းဒဏိချောင်းတော့ဥတမရမဆက်လောက်စံကငါကဘယ်ကတည်းကတမလို့စိတ်တိုက်ဘူးလေဆန္ဒမရှိဘူး။နော်မဒီနာရောက်တာအခုမှနှစ်နှစ်တောင်မပြည့်သေးဘူးဘလုံးလုံးတမနောစစ်တော်တိုက်နိုင်မလဲ။နောက်တစ်ခုကတမနောမှာဒလောက်အင်အားလည်းမရှိဘူးဒလောက်လက်နက်ကရိယာဘာမှမရှိဘူးဘာမှအစင်တဲ့အနေထားမရှိဘူး။ နော်တမန်တော်ဟာရှူယူလီဝေတရူစီယန်နေ။နော်ပီစီတွေပြန်တောင်းဖို့ပဲဥစ္စာကိုသူတို့ကစစ်ပွဲတကူပန်တိလိုက်တယ်။မက္ကလူတွေကအဲ့ဒီလိုနဲ့သူတို့ကအခုအင်အား2000နဲ့ဒါလန်လန့်နဲ့ကလောက်အပြည့်အစုံနဲ့နော်သူတို့အခုနော်မက္ကမဒီနာကိုချီတက်လာတော့တမန်တော်မဆလာအိုဆမ်စွာဘာရီကိုအဲ့ဒီအချိန်ကြတော့မှကမန်းကနဲပြင်ဆင်ရတယ်။ပြင်ဆင်ရတော့အင်အား373ရောက်ပဲရ။နော်မြင်းဆိုလို့နော်နှကောင်ပဲရ။နော်ကလောက်ကလည်းပဲအကောင်80ပဲရှိတယ်လူက373ကတော်တော်များများလမ်းလျှောက်ပြီးတွားတာ။ နော်ဒီလိုလူတိုင်းလူတိုင်းမှာလှန်တဲ့ဓာတ်တော်မပပဘူးနော်လှန်တဲ့ဓာတ်တော်မပပဘူးဟိုတချို့ကဝင်းတုတ်ခြံပြီးလိုက်ခဲ့တဲ့သူတွေလည်းရှိတယ်နော်တကိုင်းခြံပြီးလိုက်ခဲ့တဲ့သူတွေလည်းရှိတယ်နော်ဟိုပတ်နဲ့အပြန်အလန်ကောင်းကောင်းတိုက်နိုင်တဲ့သူဆိုလို့တိုက်ရခက်ရကောင်းတဲ့သူဆိုလို့အယောက်၄၀လောက်ပဲရှိတယ်အဲ့ဒီလောက်အင်အားအစမတန်กว่าနေလားဒီလိုနဲ့အိနှက်ဖက်ပဲမှာစုံတဲ့ပဒတ်စစ်ပွဲမှာစုံတဲ့နော်ဒီလိုပဒတ်စစ်ပွဲမှာတမန်တော်အလ္လာဟ်စီမှာသူကတောင်းနေအလ္လာဟ်ကိုအားကိုးရရအလ္လာဟ် နော်အလရှမတ်တဲ့ခင်နော်အောင်းနိုင်မှုပေးပါနော်အကိအသဒီလူ373ရောက်ဒီ373ပါကြာရှုံးသွားမယ်ဆိုရင်ဒုညမှာအလနဲ့မဲတမဲ့သူဘုသူမှရှိတော့မှာမဟုတ်အလအောင်းနိုင်မှုပေးပါစေသာလုတ်တယ်ငိုးတယ်စေသာလုတ်တယ်ငိုးတယ်စေသာလုတ်တယ်ငိုးတယ်အလဘကကနေဒီလူစီမံပေးလိုက်တယ်မိုးကောင်းကင်ကနေမလာအီကာဒီဆင်းလာလေဆင်းလာပြီးတော့အီမန်ရှင်ရဲ့ဘကကနေဝိုင်းကူတယ်နောက်ဆုံးမုရှရစ်တေးရေးရစစကြာရှုံးသွားနောက်ဆုံးမုရှရစ်တေးကဘလောက်တောင်ကြာရှုံးသွားလဲဆိုလို့ရှိရင် နော်မုရှိခတီရဲမှာတကယ့်ခေါင်းဆောင်ပိုင်းကြီးကြတာဘဒါဆစ်ပွဲမှာနောက်ဆုံးတမန်မဆလလဟူအလိုင်းစလမ်ကိုမက္ကာယေစတောင်းနှစ်လုံလုံကောင်းကောင်းကြီးဒုက္ခပေးခဲ့တဲ့အဘူဂျေဟလာနော်ဒီဘဒါဆစ်ပွဲမှာချဆောင်းသွားအရီလိုနဲ့မုရှိခပကနော်အများကြီးအရေးတော့နော်ဘဒါဆစ်ပွဲမှာချဆောင်းသွား တိတို့နဲ့ဘဒါဆေပွေမာ900မရှိတိရှောင်းနေပြီးမရှုမလာထွက်ပြေးရ။နော်သူတို့ကဥအောင်လာလားသူတို့ကဥအောင်လာတိုက်တာသူတို့ကအင်အားအများကြီးနဲ့လာတာဒီဘက်ကအင်အားနဲ့နေလီဘာမှအဆင်သင့်မရှိဘူး။သူဗိမဲ့အလာရှီမတ်တခင်နော်အင်တမတ်ကိုပဲအင်တမတ်ကိုပဲအလာရှီမတ်တခင်ရဲ့အကူအညီတွေရောက်လာပြီးတော့တမန်နမဆလောက်ဆမ်နဲ့စွာဟာပါရီဘဒါဆေပွေမာအောင်းနိုင်သွားတယ်။ နော ल ल ်တမရမဆလ္လာလာဟူအလัยဟီစလမ်မူရှိခ်ကောင်းဆောင်၄ကိုတမရမမြည်ကြီးတဲ့ကိုမြှုံပြီးတမရမပြောတဲ့အတင်တို့ကိုအတင်တို့ရဲ့အရှင်နေပေးထားတဲ့ကြီးတွေအခုတီလာငါတို့အရှင်ပေးတဲ့ကြီးတွေတော့ငါတို့အပေါ်တီသွားပြီးနော်အဘူဂျဟလဲဘဲအဲ့ဒီတွေမှာပတ်သွားပြီးနော်အဲ့ဒီလိုနဲ့မူရှိခ်တွေထွက်ပြေးတယ်ထွက်ပြေးပြီးတဲ့အခါကျတော့ဟူရောက်တယ်သူတို့တွေတော်တော်တုံလုတ်သွားတယ်နော်အဲ့ဒီနောက်ပိုင်းမှာအဘူလဟပ်ကလည်းဘဲကျွန်တော်ခုနပြောတဲ့အလရှမတ်တကင်ကိုတိုင်ဘတ်ဝါပီးကြတဲ့တပ်ပတ်ဂျာအဘူလဟပ်ဝတ်ဘ် နော်ဒီတော့ဒီအဘူလဟပ်ကိုတိုင်လည်းပဲသူကတော့စစ်ပွဲမှာမဟုတ်သူ့အတွက်အနာဒီပေါက်လာပြီးတော့တစ်ကိုယ်လုံးအနာဒီပြန့်ပြီးကုဆတ်ယောဂာနဲ့မြုပ်ပြန်မှမိသားစုကသွားပြီးစွန့်ပြစ်ပြီးအဲ့ဒီနေရာမှာနေပဲအဘူလဟပ်လည်းတိထွားရဲပျက်စီးသွားတယ်အဲ့ဒီလိုနဲ့နော်ဒီမက္ကာလူတွေကနော်ဒီမုစတိကတွေကတော်တော်လေးအခင်းမကြည့်ဘူးအခင်းမကြည့်ပဲနဲ့သူတို့မလုပ်လဲဆိုတော့နော်နောက်တစ်ချိန်ပြန်တိုက်ဖို့တမန်တော်ကိုပြင်ဆင်တယ်နော်ဒီတော့ဘက်သက်စစ်ပွဲကဟီဂျီ2ခုနဲ့မှဖြစ်ခဲ့ နော်အခုခေကြီးကြီး၃ခုနှစ်မှာနော်သူတို့ကောင်းကောင်းအင်အားစုဆောင်ပြီးတော့သူတို့နောက်တစ်ချိန်မကမဒီနာကိုပြန်ပြီးခြေတက်လာအောင်အဲ့ဒီအချိန်သူတို့အင်အားက၃၀၀တော့လောက်ရှိတယ်မဒီနာကိုခြေတက်လာတာဓမ္မတော်ကိုသူတို့လှဆားချိန်မယ်လှဆားချိန်မယ်ဆိုရင်ခြေတက်လာတော့ဓမ္မတော်ဆလုံဆံွှားဘာနေနဲ့တိုင်ပင်နေတိုင်ပင်နေအခါကျတော့နော်တိုင်ပင်နေအခါကျတော့အခုဒီနေရာမှာကိစ္စတက်ခုပေါ်လာနော်သူတို့ကိုအခုခုခံအောင်มาသူတို့ကလာတိုင် คุกคานาหมูเปินถั่วบีคุกคานมะละหมูต้วยเนี่ยเนี่ยคุกคานมะละเนาะดีတော့ดีแท้มาลุงเหรียญดิရှိတယ်ลุงจี้ดิရှိတယ်တချို့ลุงเหรียญတွေကဘယ်သုံးကမလိုက်ပြည့်ခဲ့လာဥအရန်จูชမြန်အနေနဲ့ลุงเหรียญစော်ဘารีလက်ရှိတယ်သူတို့อ่ะဗာပြောလဲဆိုတော့หมูต้วยเนี่ยเนี่ยคุกคานเองจောက်ยาจ๋าหมูเปินถั่วบีคุกคานတချို့ลุงจี้တွေอ่ะပြောတယ်หมูတွင်းကိုปี้ဝင်ไลဘာလို့လဲဆိုတော့မကားလူတွေอ่ะမသိ ना หมูတွင်းလက်เนี่ยမเจ้าအဲ့ဒါဆိုရင်ก้องๆคุกคานတော့ก้อง တော့အဲ့ဒီလိုနဲ့နောက်ဆုံးအများစုကမျိုးပြေမျိုးပြေမျိုးပြေဂျိုးရှ်နဲ့ပေါ့မျိုးပြေဆိုတော့တမန်တော်လေးလက်ခံလိုက်တယ်မျိုးပြေဒါပေမဲ့နောက်ပိုင်းလူကြီးတွေကပြောတယ်မဟုတ်ဘူးမင်းတို့တမန်တော်ဆန္ဒကိုလည်းရှိမိုံလေးအဲ့ဒီလိုနဲ့အားလုံးကတမန်တော်ဆန္ဒသာလိင်အရေးကြီးဆုံးပဲကျွန်တော်တို့ဆန္ဒအရေးမပါဘူးပြောတော့တမန်တော်မက်ဆလာဝဆံကဖိုက်စလာပြီးသွားရင်အဖိုက်စလာအတိုင်းပဲတွားမယ်အဲ့ဒီလိုတမန်တော်အမေ့ရှိလိုက်အဲ့ဒီလိုနဲ့အခုတမန်တော်မက်ဆလာဝဆွာဘာရီနဲ့မျိုးပြေထွက်သွားတယ်မဒီနာရဲ့မျိုးပြေဆိုတော့တခြားနေရတော့မဟုတ်အုတ်တောင် အရင်ကတော့မသိနိုင်မျိုးပြင်းပေါ့အခုကတော့မျိုးရဲ့အတွင်းထဲရောက်သွားပြီဒီတော့အခုတောင်မှာတမန်တော်ဆလာအိုဆမ်နော်တမန်တော်ကအင်တာမတ်ကိုပဲစစ်ပရိရဲ့တမန်တော်အင်တာဂျန်ကျင်ဒီတော့တမန်တော်အပီလူခွဲတယ်မြေပြင်ကတိုက်ပေသူနော်နောက်တော့မှနေမဲ့သူအဲ့ဒီမှာအခုတောင်ရှိတဲ့အဝိတောင်ပေးနာမှာရိုမတောင်ဆိုပြီးရှိတယ်အဲ့ဒီရိုမတောင်ရဲ့အပေါ်မှာတမန်တော်ကဒီမြားကြိုင်တဲ့သူတွေပေါ့၄တီတော်တွေအပား60လောက်ပါဒီကောင်မြားကူစီနဲ့တမန်တော်အဲ့ဒီမှာထားထားတယ် နော်တင်းအဖာ90တောင်ဝင်ကဝင်တိုက်เสียမလို့အဲ့ဒီမှာပဲနေနေအချင်း၄ကိုကြိတမနော်အရှိအကေပြာမှာသူတို့ကလုံးဆရာရှိတာလုံးရနော်ဂျန်နေသူတွေရာမြေပြင်ャနေတိုက်ရအဲ့ဒီလို့နဲတမရမဆလာဆမ်ရဲ့အဲ့ဒီပြိရဲ့အတိုင်းသွားတာနော်ဒီစပွဲမှာလဲဒီမရှိကတွေမရှုမလာပြီရော့ဟိုစပွဲမှာအဲ့ဒီလို့နဲမရှိကတွေကအဘူဆူဖီယနိုထွက်ပြီကိုထွက်ပြီတော့မရှိကတွေပြီရောစစ်မြေပြင်ရာဟာလာဟင်းလင်းဂျန်ကက်နော်စစ်မြေပြင်မှာဓာလန်လက်နက်ဒီပီစီတွေဂျန်ကက် ဒီတော့ဒီเจเบลีรูมาต machine ရဲ့สวาบอ่ะအပါ90မှာเนาะတချို့อ่ะဘာထင်ွားလဲဆိုတော့စစ်ပွဲပြီးတော့ဝင်ငါတို့ဒီတောင်ပေါ်မှာနေနေကြရမလို့တော့ဆင်းရရပြီးအောက်မှာတွားပြီးတော့ကျန်ခဲ့တဲ့ဓာတ်လန့်လန့်တ်တွေကောက်ရအောင်ဆိုပြီးတော့เนาะအဲ့ဒီမှာเนาะสวาบอ่ะအပါ30ရာအောက်ကိုဆင်းသွားလိုက်တယ်နောက်တစ်10ပါတော့မဟုတ်တမန်တော့အချက်ပြမအောင်ဆင်းမဲ့ဆိုပြီးကျန်ရစ်ခဲ့ဒီတော့အဲ့ဒီတောင်ပေါ်မှာ10ပါပဲကျန်တော့အဲ့ဒီအချိန်မှာมูชิกဘက်ကခါလီဘင်ဝင်ဝလิดကအရင်အနေချက်ကိုတွေ့ပြီးတော့ out of a kan ni white ပြီးတော့သူကအဲ့ဒီတောင်းဝင်လာတယ်ဝင်လာပြီးအဲ့ဒီဆယ်ဘားကို shape လုပ်တယ်အဲ့ဒီဆယ်ဘားကို shape လုပ်ပြီးတမနောဘဆီကိုရောက်လာတယ်အလစ်နဲ့ပန်းတာပေါ့လေအငိုက်မိနေတဲ့အချိန်မှာတမနောမဆလောက်ဆမ်ကအရှိကိုရောက်လာပြီးတမနောကိုထိတ်တိုက်တိုက်တယ်အဲ့ဒီမှာတမန်စွာဘာဒီအများကြီးတမနောကိုကာကွယ်ရင်းနဲ့ထပ်ပြီးအများကြီးရှေးတက်တယ်တမနောရဲ့တော်တော်လေးချောင်းရှေးဖြစ်တယ်တမနောရဲ့မြေနာတော်မှာတန်ရာဒီအများကြီးရောက်သွားတယ်ဒီတော့တော့ငခုတော့အာတာနေတာကအခုကပြန်ပြီးတော့ နော်တမရမဆလောဆမ်းနေဆွာဟာဘအရဘမှာလေအချဒီရှေးဖြစ်မှုတွေထပ်ပြီးညလာတယ်ဒီစားတေမေစင်ကြီးနောက်မြခင်များအဲ့တော့ဒီတော့ဒါမရှိခအုပ်စုအများစုကတော့ထွက်ပြေးသွားပြီးဒါတချို့ကအဲ့လိုလှုပ်လိုက်တာပေါ့နော်အဲ့ဒီလိုနဲ့သူတို့ကိုလည်းပြန်ပြီးခုခံရင်းနဲ့စစ်ပွဲကတော့ပြီးသွားတယ်နော်ဒါမဲ့စစ်ပွဲမှာတော့ဘ누구နိုင်တယ်ဘ누구ရှုံးတယ်ဆိုတော့အဖြစ်မပေါ်တော့ဘူးပေါ့ဟိုဘက်ကလည်းမရှိခဘက်ကလည်းအချအရှုံးနေများသလိုဒီဘက်ဆွာဟာဘဘက်မှာလည်းအများကြီးရှေးဖြစ်ချက်နောက်ဆုံးဟမ်ဇာတကဲတမလို့ရေချာတကဲသူရေကောင်းပြီး နော်သူကကြတော့ဒါကနော်တီတန့်ဂျန်စီပြီးတော့ကိုနော်ဟင်တာဆိုတဲ့အမျိုးသမီးအဘူဆူဖျန်ကိမိမာကနော်ဟိုလမန်းအင်မဒန်တဲ့တဲ့မြှားလှမ်းပစ်ကျွမ်းတဲ့ဝယ်ရှိဆိုတဲ့ကပလီဂျုံငါးပြီးဟာဇတ်တမ်ဇတ်ကိရှဟီးဒ်လုခိုင်းဟာဇတ်တမ်ဇတ်ကိလည်းရှဟီးဒ်ကျတဲ့အမယာဂျီဆိုပါပါရှဟီးဒ်ကျတဲ့ 13နံပါတ်မှာမြတ်ချစ်ဆလောအိုဆမ်နဲ့ဆောအာဝါရီနော်ရှဟိဒ်ဖြစ်သွားတဲ့သူတွေကိုတဖန်နဲ့သဖန်ပြီးတော့အခုနော်မဒီနာအခုပြန်ပြီးတော့လာ哦တိတော့အခုစစ်ပွဲကတော့ဒီပုံစံနဲ့ပြီးတော့တယ်နော်အခုစစ်ပွဲမှာတော့ဒါနော်ဘယ်သူနိုင်တယ်ဘယ်သူရှုံးတယ်အဲ့ဒီလိုတော့ဘာမှနော်ပြောလို့တော့မရဘူးအဲ့ဒီလိုနဲ့အခုအခုစစ်ပွဲပြီးတော့ပဲအိုးစစ်ပွဲပြီးသွားတဲ့အခါမှာထပ်ပြီးဘာဖြစ်လဲဆိုတော့နော်နောက်ထပ်စစ်ပွဲတခုဖြစ်တယ်နော်အဲ့ဒီဖြစ်ရကိုဝါကီယာဟီပြီးတယ်မအူနာလို့ခေါ်တယ် နော်အဲ့ဒါကဟီဂျရီ၄ခုနဲ့မှာအဟုတ်စ်ပွဲကဟီဂျရီ၃ခုနဲ့နော်အဲ့ဒီမှာပါဖြစ်လဲဆိုတော့ကာဘီလာဟီဘနူကေလာဘဆိုတဲ့ဘကနီတမရမဆလောဆမ် ਨੇ ဆွာဘာရီကိုဖိတ်ခေါ်တယ်နော်သူတို့ကိုကွာရန်တင်ပေးပါနော်သူတို့ကိုဒီနဲ့ပသက်ပြီးသင်ပေးပါဒီတော့တမန်တော်ကူရန်ကျမ်းမျက်ကိုကျွမ်းကျင်တဲ့နော်အစဘေဆူဖာအကြောင်းတော်သားတွေကအပါ90ကိုတမရမဆလောဆမ်ဆီလွှတ်လိုက်တယ် နော်အဲ့ဒီလိုနဲ့ဒီဘီးတွေမအူနာဆိုတဲ့ရေရင်းနာမာဒီကဗီလာဘနုကလပ်ကာလူရီကတူ गा နော်မကောင်းတဲ့အကြံစီနဲ့ခေါ်တာစွာဘာတွေရောက်လာတော့သူတို့ကအဲ့ဒီစွာဘာတွေကိုဝိုင်းပြီးတော့သူတို့တွေနော်အားလုံးကိုရှိတ်လုလိုက်တယ်စွာဘာတချို့ပဲကျန်ခဲ့တယ်အဲ့တချို့ကိုလည်းသူတို့နော်နောက်ဆုံးမရရအောင်ရှိတ်လုလိုက်တယ်ဒီတော့အဲ့ဒီတရင်တမန်တော်ကြာတော့တမန်မဆလောဆမ်အင်တမတ်ကိုပဲစိတ်ဆိုးတာနော်အင်တမတ်ကိုပဲစိတ်ဆိုးတာစွာဘာတပါးပဲကျန်တယ်69ပါရှိတ်ပြတ်သွားတယ် အောင်ဆောင်တမရမဆလာအစမဒီနာမနော်ကုလုတင်သာစီလာနော်ရပောင်း40စက်တိုက်ဖတ်ပြီးတော့အဲ့ဒီရဲ့ခေါင်းဆောင်တွေအဲ့ဒီကဗီလာတခုတခုနာမည်ခိုင်းပြီးတော့တမရမဆလာအစဘသူဟာပြီးခဲ့တယ်။နောက်ဆုံးသူတို့တွေအားလုံးလည်းပဲပြဿီးသွားတယ်။တာကဟီဂျီဒီ၄ခုနဲ့မှာဖြစ်ခဲ့တယ်ဖြစ်ရတဲ့ခုဖြစ်။နော်အခုထပ်ပြီးတော့ဟီဂျီဒီ၅ခုနဲ့နော်ဟီဂျီဒီ၅ခုနဲ့မှာဘာဖြစ်လဲဆိုတော့အခုဒီမက္ကာကလူတွေကထပ်တကြိမ်ခြေတက်လာပြန်哦 နော်မကကလူတွေကဒါဆိုရင်ပနက်ချင်းဖြစ်သွာ र र းပြီလေ၃ချိန်ပဒ ர்ம တချိန်အုတ်ထမတချိန်အုတ်ခန္ဒက36ဝေကခန္ဒက36ဝေကစွိုင်းအဟစာဘလူခေါ်နော်အခုသူတို့ခြိတက်လာတ <c oughs> ဲ့အင်အိုင်းရလည်းနဲနဲနော်နော်အင်အိုင်းမုံအင်အာတော်တော်များတာသူတို့ကအင်အမ်းများယုံတွေမကောက်သူတို့ကမဒီနာမှာရှိတဲ့ဘနူကိုရိုက်စာနဲ့လေပေါင်လိုက်ပြီးတဲ့အခါမှာမဒီနာရဲ့အစွန်မှာယဟူဒီက비လာတစ်ခုရှိတဲ့ဘနူဂစ်ဖန်လူခေါ် တော့သူတို့ကတကင်တအိခိုင်ေတမားရီသူတို့ကလည်းပုံစံပြီ आ, းပြီးငားလိုက်အဲ့ဒီလိုတုံးဘက်လောက်ပူပောင်းပြီးတော့အခုတမရမဆလောဆမ်နဲ့ဆွာပါရီကိုလာတိုက်တယ်အင်အားတရောများတော့ဘလို့ပုံစံနဲ့ပြန်ခုခံအဲ့ဒီခိုင်ဟာဇတ်ဆလမန်ဖာရစီရဒီအလာဟူတာလာအနုတကင်အီမန်ဘီူဂါဇာဒီလိုဟာဇတ်ဖတ်ဆလမန်ဖာရစီတကင်တမရမဆလောဆမ်ကိုအချမ်းပြီးတယ်ကိုတော့ဒီလိုပုံစံလုပ်ရင်ကောင်းမကျွန်တော်တို့ဖာရီစပန်မှာအဲ့ဒီလိုအင်အားများတဲ့အုပ်စုကိုခုခံမဲဆိုရင်ကျုံနေတူးလိုက်တယ် နော်အဲ့ဒီလိုနဲ့ကျုံတူးဖို့အချံပေးတော့တမန်တော်လက်ခံကျုံကိုဒီလိုအခြေတူးတယ်ဘလို့အခြေတူးလဲဆိုရင်နော်မြင်းတကောင်လှမ်းမခုန်နိုင်ရောက်ကျုံကိုဒီလိုအနှံ့တူးတယ်ဟိုကျုံနဲ့ပြုတ်ကျသွားတဲ့သူပြန်ခုန်မတက်နိုင်ရောက်နော်ကျုံကလည်းတတော်ကြီးကိုအရှိကြီးတူးတာတူးပြီးတော့ဆွာပါးရီအဲ့ဒီကျုံထဲမှာဝင်နေတယ်နော်ယာသည်ဥရကလည်းခိုက်ခိုက်တုံနေတယ်မတင်အောင်မချမ်းတာနော်အစားတောက်ကြိတ်ခါလဲပြက်လက်သွားပြီစိတ်ကမဖြစ်ဘူးဟိုဘက်နဲ့ဒီဘက်ကချိန်နေတာရက်ကလည်းတတ်တော့ချသွားပြီ နောက်ဆုံးဆွာဘာရီခေရီជីတာလဲဆွာဘာဒါဘာပြောတယ်ကျွန်တော်ပိတ်စာလို့ဂေတကဲជីတယ်တမန်တော်ပြောတယ်နှစ်ကိငါးပိုက်မှာជីတာအဲ့ဒီလိုねဆွာဘာရီအင်အားလဲတော်တော်လေးအင်းနိနေနာအဲ့ဒီအချိန်တော့တမရမဆလောဆမ်ကဘာလို့လဲဆိုတော့ဘနုဂစ်ဖန်ကိုခေါ်လိုက်တယ်သူတို့ရေအကောင်ဆောင်ခေါ်ပြီးတော့သူတို့ကជីစာတိုက်ခိုက်ရည်တမားတယ်တမန်တော်ပြောတယ်မင်းတို့နောက်ဆုတ်ပြီသူတို့ကជីစာဆိုတော့သူတို့မိရဘာဘာရအောင်လဲနောက်ဆုတ်ပြီတမန်တော်ပြောတယ်လာမယ့်နှစ်မတင်းနာမှာထွက်တဲ့ဆွန်မိုဒီတော်ဝတ်ယူလိုက် တို့ကအဲ့ဒါကိုချိန်နှံ့ပြီးတော့နောက်ဆုတ်သွားတယ်အဲ့ဒီလိုနဲ့အဘူမနုဂစ်ဗန်ကတော့ပြေးတော့တယ်။နော်ဘနုကိုရိုက်တာဂျန်တယ်ဟိုဘက်ကအဘူဆူဖျန်ကေနော်မုရှိခ်တီချန်နော်မက္ကာမှာတမန်တော်နေနေတဲ့အချိန်တော့အတိကံနံပါတ်၁ဒုက္ခပိတာအဘူဂျဟလ်တမန်တော်အဘူဟီဇာဇတ်တို့ပြေးတဲ့နောက်ပိုင်းမှာနံပါတ်၁ဒုက္ခပိတာအဘူဆူဖျန်နော်အဘူဆူဖျန်အဲ့ဒီလိုနဲ့အဘူဆူဖျန်ဦးဆောင်တဲ့မုရှိခ်တီရလည်းတဖက်မှာဂျန်တယ်။အဲ့ဒီအခါကျတော့နော်ဒီတော့အဲ့ဒီအချိန်မှာပဲနိုင်င်မင်မစူဒ် ရဒီအလာဟူတအလာအန်နိုတခိဆရာတူအရှ်ရာဟုဒီဘက်ကနေတမန်တော်စီမလာဘီအီမန်ယူလိုက်အီမန်ယူပြီးတော့သူကတမန်တော်ကိုရှောက်တာလေကိုရောကိုရောကျွန်တော်ကគ ूंਜੀ ချင်းနဲ့ရရဒီတော့တမန်တော်ပြောတဲ့အတင်းတယောက်ထိတ်ဘူးគ ूंਜੀ မှာလေမဟုတ်ကျွန်တော်ဒီကျွန်တော်ဟန်နဲ့គ ूंਜੀ မယ်ကိုရောခွင့်ပြုတမန်တော်ပြောတဲ့គ ूंਜੀ ခွင့်ပြုအဲ့လိုနဲ့သူက봐လို့လဲဆိုတော့နော်ဘနူគូរ៉ៃဇာစီကိုသွားတယ်ဘနူគូរ៉ៃဇာကိုဘာတောပြောလဲဆိုတော့ခင်ဗျာគូរ៉េសဒီမုစတိစ်တေကိုခင်ဗျာဘလုရုံ ਨਾਲ မကားလာတဲ့မုစတိစ်တေကိုနော်သူတို့ဒီက နော်အကေယူသူတို့ကအခုတောင်းမခံနိုင်တော့လို့လှည့်ပြန်သွားရင်ခင်ရုရဲ့ဂျန်ခဲ့မှာနော်ခင်ရုအင်အားနဲ့ခင်ရုတမရမက်ဆလောက်ဆမ်ကိုတုံးလန်နိုင်မှာမဟုတ်ဒီလိုသူတို့ကအစိတ်မချရအောင်သူတို့ကဒီမိုစထရိတ်တွေကဒီလိုခင်ရုကသူတို့ကိုလှည့်မပြန်သွားအောင်ကျူးချတဲ့အနေနဲ့မုရှိဘတ်ကလူဆေရောက်ကိုအပောင်ခင်ရုတောင်းထားတဲ့အပောင်လူဆေရောက်ကတော့အထာမင်းတို့လှည့်ပြန်သွားရင်အဲ့ဆေရောက်ကိုတတ်ပြင်းနော်ဘနုခိုရိုက်စာကောင်းဆောင်哦လေ နေ <laughs> <laughs> <f dragging> ာ်စဉ်းစားတယ်ဟာဟုတ်တယ်အမင်းပြောတဲ့စကားတိတ်မှန်တော်ကြာသူတို့ကဆင်းမတိုက်တော့အစင်လက်ပြောင်းသွားရင်ငါတို့ကသူတို့အားကိုးပြီးဒီမှာလာနေနေတာငါတို့ကြံကြင်ငါတို့ဒုက္ခရောက်ကုန်မှာပေါ့အမင်းပြောတဲ့စကားမှန်တယ်။ဒါသူတို့စီကနေလူ၁၀ယောက်အပောင်တောင်းအောင်နော်အဲ့ဒီလိုနဲ့ဒီနားအင်းမင်မဆူဒရာဒီအလာဟူတာလာနုတကယ်ဟူဘောတော့အဘူဆူဖျန်ကိုတပည့်အဘူဆူဖျန်နော်ခင်ဗျာဘနူကိုရိုင်ဇာယဟူဒီတွေကအာမကုန်းတယ်လူလူလိန်နေနော်သူတို့ကမလုပ်နိုင်ပြီလေတည်လားခင်ဗျားတို့စီကလူ၁၀ယောက်တောင်းပြီးတမန်တော်ကိုအပ်ပြီးတော့ငင်းကြိုင်းလှုပ်ဖို့ကြံနေပြီး အဘူဆူဖျန်ကဟာတူတို့တွေတူတို့သစ္စာဖောက်လာငါစောင့်ကြည့်နေမှာသူတို့တွေအရင်လိုနဲ့သူကနှစ်ဖက်ကြားမှာဒီလိုတိုက်ပြီးတော့သူလာလိုက်အရင်လိုနဲ့နော်ဘနုကိုရိုက်စာသူကနော်အဘူဆူဖျန်စီကောတော့ဘီသူကလူဆယ်ယောက်အပေါံတော့တောင်းလာအမှန်တကယ်တော့သူကဒီတိုင်းအပေါံတောင်းတာအဘူဆူဖျန်တို့ပြန်သွားမှာဆိုလို့ဒါမဲ့အဘူဆူဖျန်ကဟူမာ나အင်းဘင်မဆူဒ်ရဒီအလာဟူတာလာနုတခေပျောဓာရဲဇကာဖို့မတောပါထင်လဲဒါတမန်တော်နဲ့ညီချင်းအေလူကိုလူဆယ်ယောက်လာတောင်းနေတာငါတို့စီက နော်အဲ့ဒီလိုထင်ပြီးတော့အဘူဆူဖျန်ကနော်တော်တော်လေးတင်းမာသွားတယ်နော်အဲ့ဒီအချိန်မှာတမန်တော်မဆလောဆမ်ကလည်းအဘူဆူဖျန်ကိုပါဆုံးဖြတ်လေဆိုတော့သိကြရင်တော့တမန်တော်ဆွာဘာဒီကိုချိန်ရတဲ့အဘူဆူဖျန်တို့အတီမရှိခ်ဘတ်ကိုတွားပြီးတော့နော်ဆုံထုတ်တွားလို့ရမယ်ထောင်းလိုက်ရင်လုံးဝဘာတို့လုံးမလဲဒီတောင်ဒါမဲ့တောင်ကတော့တော်တော်ကြီးတယ်အန်တီလေးရှိတယ်တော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 ်လေးလှုပ်ဖို့ခက်ခဲတဲ့ကိစ္စအရိခာဟဒတ်ဟူစေဖာမင်ယမန်ရဒီအလာဟူတာလာနုတခင်ထွက်လာကိုတော့အဲ့ဒီအစပါယာ တော်မနောပြောတဲ့ဂျန္နတိယတော့ကျ ओ, ွန်တော်အစ်တောင်ရှုမယ်အဲ့ဒီလိုနဲ့ဟာသသူစိုင်ဖာတဲ့ခင်နော်ဟိုကိုရက်ချ်တွေဘက်ဒီမိုရှိတ်တွေဘက်ကိုတော့ပြစ်ချင်းတော့အဲ့ဒီညမှာလီမုန်တိုင်းတစ်ခုတိုက်တာအဘူဆူဖျန်တို့ချက်ထားတဲ့သမီးနေဟင်းနေရိတ်ခါတဲ့အကုံလေးနဲ့လွင့်ပြီးပาดသွားတယ်နော်ဒီတိုင်းမဲ့မိုးကြီးရွာလိုက်တာသူတို့หนีလို့မင်းအောင်ဘတ်တီကြရတယ်မှာနော်ဒီတိုင်းမဲ့ညအီကလည်းမိုးမှောင်ပြီးအုပ်နေတာလူတစ်ယောက်နဲ့တယောက်မမြင်ရဘူးဟာသသူစိုင်ဖာတဲ့ခင်အဲ့ဒီအချိန်ရောက်သွားတယ်အဘူဆူဖျန်ကချက်ချင်းမိုရှိတ်တွေအကုန်လုံးကိုခေါ်တယ် ခေါ်ပြီးတော့ကျင်ညာတယ်เนาะငါတို့တဲမှာငါအင်မတန်အရေးကြီးတဲ့စကားပြောမယ်ငါတို့တဲမှာလူစိမ်းမရှိဖို့လိုတယ်ဒီတော့တယောက်နဲ့တယောက်အပြန်အလှန်ကြည့်ပြီးစစ်လိုက်မှောင်နေတော့သူလည်းမမြင်ရဘူးလေเนาะခုအနာလူကိုစစ်အဲ့ဒီလိုနဲ့ဟူစိုက်ဖာတခင်ကဟာတွားပြီးလူစိမ်းမယ်ဆိုရင်တော့တို့ကเนาะတယောက်ခုပေးရလူကိုစစ်ဆိုတော့ဟူစိုက်ဖာတခင်ကခက်တိတိနဲ့ဘေးကမုရှိစ်တယောက်ခက်တိနဲ့လှမ်းကင်ပြီးဘိမဘူးလဲပြောဆိုတော့ဟူမုရှိစ်ကငါဘာဘူးပါဆိုပြီးပြောတော့ဟူစိုက်ဖာတခင်ကเนาะအဲ့ဒီလိုဥအောင်လှုပ်လိုက်တော့မုရှိစ်ကလည်းပါထင်သွားလဲဟာ နော်ငါတို့တော့လှမ်းမီးအရင်မီးတယ်ဆိုတော့ဒါငါတို့တွေကလူကြီးတယောက်ယောက်နေမယ်အဲ့ဒီလိုထင်မိဟူစိုင်းဖာတကင်ကသူပြောင်းတော့မမီးရတော့အဲ့ဒီလိုနေဟူစိုင်းဖာတကင်ကနာထောင်တယ်အားလုံးကပြောတယ်ဒီမှာလူစိမ်းမရှိဘူးကောင်းပြီအဘူဆူဖျန်ကချိန်ရတယ်နော်ဘာချိန်ရလဲဆိုတော့ဘနုကိုရိုက်စားတိဆာဖောက်လိုက်ပြီဒီယဟူဒီတွေတိဆာဖောက်လိုက်ဒီတော့နော်ငါတို့တွေအားလုံးလှည့်ပြောင်းကြတော့မယ်ဒီစစ်ပွဲကိုငါတို့ဆက်မတိုက်တော့ဘူးနော်အဲ့ဒီလိုချိန်ရပြီးတော့လှည့်ပြောင်းတော့ဟူစိုင်းဖာတကင်ကပြိုပြီးတော့တမရမတ်ဆလာအ်စမ်စီရောက်လာတယ် ရောက်လာပြီးတော့တမန်တော်ကပြောလို့ရှောက်ထားတယ်ကိုတော့ပြီးသွားပြီခုပြီးသွားပြီမပြီးသွားတာလေဥမအပူဆူဖီကလေပြန်သွားပြီဒီတော့တမန်တော်မဆလောဆမ်နဲ့ဆွာဟာဘာရီလေးပဲဝင်းတာတယ်နောက်ဆုံးဘသူပဲကြံလဲဘနုကူရိုင်စာပဲကြံတယ်နောက်ဘနုကူရိုင်စာတော့ငုံတုပ်ကြည့်ကြံခဲ့တယ်နောက်ဆုံးတမန်တော်မဆလောဆမ်နဲ့ဆွာဟာဘာရီနောက်ဒီအော့စ်ကေကောင်းဆောင်ပေါ့အဲဒါစတ်တဲ့ခင့်မတော်မဆလောဆမ်တီတောင်းပြီးလိုက်တယ်ဘနုကူရိုင်စာကိုဘလူးအကြီးရှူမလဲ ဒါကြောင့်လည်းအ í စွာပါးရေးဆုံးဖြတ်ချက်အတိုင်းပနိုကိုရိုက်စာကိုအရေးယူလိုက်တဲ့ဒါဟီဂျီဒီ၅ခုနှစ်မှာဖြစ်ခဲ့တဲ့ကိစ္စအချာဘူဟီဂျီဒီ၅ခုတည်းပြီးသွားပြီ။ဟိုဟီဂျီဒီ၆ခုနှစ်ကိုဆက်သွားမယ်။ဟီဂျီဒီ၆ခုနှစ်မှာတမရမက်ဆလာအုစမ်အိမ်မက်တရက်အိမ်မက်ကဗာမတ်လေဆိုတော့တမရတော့ကအချောင်းတို့ကိုသွားပြီးတော့ဥမရလုံးတမရအိမ်မက်အချောင်းစွာပါးကိုပြောပြတော့စွာပါးကလည်းအရင်နေ့ကပြောချင်နေတာသူတို့လည်းဥမရသွားလို့ခြင်း ဒီလိုဆွာဘာရီရကိုရောရေကျွန်တော်တို့မက္ကာကိုခွဲလာတာ6နှစ်ရှိသွားเนาะကျွန်တော်တို့ကာဘာကျောင်းတော်ကြီးကိုတရီရတယ်အိုမရာလှုပ်ချင်ဒီလိုတမရမက်ချီဆလ္လာလဟ်အလัยစ်ဆလမ်တော့ဆွာဘာရီကိုခေါ်ပြီးတော့အခုကာဘာကျောင်းတော်ကိုအိုမရာလှုပ်ဖို့ဦးတမရမက်သွားရောသွားတဲ့အခါကျတော့เนาะတမရမက်ဆလ္လာအ်ဆမ်ဒီလိုသွားတယ်မဒီနာကစထွက်ခရဲကတမရမက်ဆလ္လာအ်ဆမ်เนาะအပီအေရမ်ဝိပြီးတော့တမရမက်ဆလ္လာအ်ဆမ်သွားတယ်เนาะအပီအေရမ်ဝိသွားတယ်ဘာလက်နက်မှတမရတော်မယူသွားဘူး နေ no, e ာ်အပ e ီအေရံမွ one, o, au, de, hi, oli, da, e ေးတေ na, a, a ro, e ာ့အ no, e ေရံမ no, ွေးပြီးသွေးရေဝတာဟိုလူမပြောနဲ့ဟိုတရိတ်ဆန်ချင်းအောင်တက်ခွေမှရှိတော့တဲ့အချိန်နေပေါ့လေဒါအေရံမွေးလိုက်ပြီလေလူတယောက်ကဂျန်နေပါအကောင်ပလောင်အောင်တက်ခွေမှရှိတော့အကြောင်းမဲ့ဒီတော့အေရံရဲ့အချိန်နဲ့မှာဒီတော့ထိုဘက်ကမုရှိစ်တွေဘက်ကနော်အေးစစ်စစ်ဝင်ဝင်ပြေးရအောင်တမရမဆလောက်ဆမ်အဲဒီပုံစံနဲ့အခုတွားတယ်တွားရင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 ်အခုဘေးနေရာကိုရောက်ပြီလေဆိုတော့နော်ဒီဟူဒိုက်ဘီယာဆိုတဲ့နေရာကိုတမရမဆလောက်ဆမ်ရောက်လာပြီနော်ရောက်လာတဲ့အခါကျတော့ တမနာနဲ့ဆောဘာဒီဆင်းတာနဲ့သူတို့ကအကြောင်းကြားလိုက်တာအကောင်းပဲ။တော်ကြာသူတို့ဘက်ကငါတို့နော်တခခုခုနော်ခုခန္ဓာတွေတိုက်ခိုက်တာတွေလုပ်ရင်မကောင်းဘူး။ငါတို့အွန်မရာလုပ်မယ်။ကာဘောတဝဖလိုလဲမယ်။အွန်မရာလုပ်မယ်။ပြီးရင်အေးအေးပြန်။ဘယ်သူနဲ့အကြောင်းကြားလဲ။ဒီတော့တမနာမဲ့ဆလာဆမ်ကအွန်မရတခင်နဲ့အကြောင်းကြားမယ်။နော်ဒီတော့အွန်မရတခင်ကပြောတယ်မဟုတ်ဘူး။အုစမန်တခင်နဲ့အကြောင်းကြားရင်ကောင်း။ဘာရှိလို့လဲဆိုတော့အုစမန်တခင်ရဲ့အစွေမျိုးတွေအများကြီးပဲပုံမှာ။ဒီတော့အုစမန်တခင်ရဲ့စကားဆွင့်သူတို့ညည်းမှာမဟုတ်ဘူး။ဒီလိုနဲ့အုစမန်တခင်ကိုလှုပ်လိုက်။ ထွက်လိုက်တော့ဟိုရောက်တော့အားလုံးကမကာမ်ဦးစမတ်ကေမြို့လေးကပတ်စံတော်တော်ချမ်းသာတယ်သူမကာမ်ကသူကြီးစုနဲ့ကြီးခဲ့တယ်သူကလည်းကဆာရှားတော့တော်တော်များများလည်းသူဆွေမျိုးတွေအဲ့ဒီလိုနဲ့ဦးစမတ်ကင်ရောက်လာတော့မကာမ်မရှိစ်တေကနော်ဦးစမတ်ကင်ကိုပါပြောလေဆိုတော့ကောင်းပြီအတင်းရောပြဿနာမရှိတော့အတင်းလားအိုမရလှုပ်ပြန်နော်ဒါမဲ့အတင်းကလုံပြီးဘသူ့ကိုမှပြေးမဝင်ဘူးအဲ့တော့ဟာဒစ်ဦးစမတ်ပြောတာအဲ့ဘယ်ဖြစ်လဲနော်ငါတယောက်တည်းဆိုရင်တော့ငါလည်းမလုနော်အဲ့ဒီလိုဒီဘက်မှာဟာဒစ်ဦးစမတ်ရောက်နေတယ် မက္ကာမူရှိကဘာဒရင်ဖျန့်လိုက်လေတမရမဆလောဆမ်စီကိုဟာဒတ်ဥစမန်ကိုရှဟီးဒ်လောလိုင်းပြန်ဖျန့်လိုက်တင်နတမရမဆလောဆမ်ဆွာဝါရီ ਨੇ အဲ့ဒီတနေ့ရတော့တမရမဆလောဆမ်ဒီလိုအင်တမအကိုပဲစိတ်ဆိုးပြီးတော့တမနောဒီလိုဘက်လောက်လိုက်တယ်တမနောရဲ့လက်တစ်ဖက်တမနောနောက်တစ်ဖက်ကဟာဒတ်ဥစမန်အလီ ਨੇ တမနောတတ်တယ်ထမပြီးတော့ဒီလိုဘက်လောက်လိုက်တယ်အမှန်တကယ်ဟာဒတ်ဥစမန်တခိအတခခင်ရတယ်ဆိုရင်တော့နော်ဟာဒတ်ဥစမန်တခိ ये टी အသက်ခံရမှုအပေါ်မှာလက်စားချေတဲ့အနေနဲ့ငါတို့မကာကိုတိုက်ကိုတိုက်မယ်ဆိုပြီးဒီလိုဘယ်ဒ်လို့လိုက်တဲ့စွာဘာရီအားလုံးနဲ့ဒီလိုနဲ့အဲ့ဒီဘယ်ဒ်ကိုဘယ်ဒ်အတီရီဒွမ်လို့ခေါ်အဲ့ဒီလိုနဲ့အခုဘယ်ဒ်အတီရီဒွမ်ပြီးတော့အဲ့ဘယ်ဒ်အတီရီဒွမ်လို့လိုက်လိုက်ပြီးတော့တမရမဆလောက်ဆမ်းနဲ့စွာဘာရီကလည်းအင်တမကိုပဲနော်အင်တမကိုပဲဒေါသထွက်နေတယ်နော်စွာဘာရီရဲ့အင်အားလေးဒီကောင်ကထောင်းနေချီပြီးလာတာနော်ဒါကလည်းမုရှိစ်တွေကအဝေးကနေချိန်နေတယ် နော်ဒီတိုင်းမှာမုရှိရ်ခ် गांव ဆောင်တယောက်ကတမန်မဆလာအ်ဆောင်နဲ့သူစခါနနဲ့ပြောဖို့အတွက်သူရောက်လာတယ်လူကြီးပိုင်းပေါ့။နော်လူကြီးပိုင်းရောက်လာတော့သူကတမန်တော်ကိုဟူအင်းလုံးဝလိုပဲထင်တာ။ငါတို့စီကသွားတော့ကလူလေးနဲ့နေနဲ့ဘာမှအင်အားရှိတာမို့။အခုတမန်တော်နဲ့စွာဘာဒီကိုမြည်ပြီးတော့သူတော်တော်အံ့ဩသွားတယ်။သူမကပြန်ရောက်တော့မကားလူတွေကိုပြောတယ်။ငားတဲ့ကိဆရာရဲ့နန်းတော်ကိုလည်းငါရောက်ပြီးကိဆာရရဲ့နန်းတော်လည်းရောက်ပြီးဒါပေမဲ့မုဟမ္မဒ်ရထားတဲ့အစ်ဇတ်ကကိဆရာနဲ့ကိဆာချတာရယ် နော်မုဟမ္မဒ်ကေနော်လိုက်တေကအသက်ပီးဖို့အဆင်သင့်ပဲနော်ဒီတိုင်းမဲ့တမရမက်ဆလာဝဆမ်ဝုဇူလုပ်တဲ့ရေအောက်မှာကြာတော့ထွေးလိုက်တဲ့တရေအောက်မှာကြာတော့အဲ့လောက်နော်စွာဘာရီကတမနောကိုချစ်တဲ့ဒီမြင်ကွင်းနေကိုမြင်ပြီးတော့သူပြောတဲ့အသင်တို့နော်ထပ်ပြီးတော့ဟိုဘဒရုဟိုတွို့လိုတွေးပြီးတော့အသင်တိုက်ဖို့မချန်နေတော့ဒီတစ်ခါတိုက်ဖို့မတင်တော့အဲ့လိုနဲ့နောက်ဆုံးသူတို့ဒီဆွလာလုံမဲငင်းချိုင်းလုံနော်အခုကောင်းပြီးငင်းချိုင်းလုံမဲဆိုတော့တမရမက်ဆလာဝဆမ်ဒီမို့ရှစ်ကောင်းဆောင်ညောက်လာ နေ no, um no, ာ်ကောင်းပြီးညီငယ်ချင်းစာကြုံစာကြုံမှာဘာရီချုပ်လဲဆိုတော့အခုလှည့်ပြန်နောက်နှစ်ဒီအချိန်လား၃ရက်ခွင့်ပြုံးမဲ့အမ္ဗရာလို့ကနော်နောက်ထပ်တစ်ခုကညီငယ်ချင်းမှာဘာထဲဘာရီထက်ထက်ချုပ်လဲဆိုတော့နော်မက္ကာကလူတယောက်မုရှိစ်တယောက်ကမဒီနာကိုနော်ရောက်လာရင်အဲ့ဒါကိုပြန်အပ်ကမဒီနာကမွတ်စလင်တယောက်မက္ကာကိုထွက်ပြေးပြီးရောက်လာရင်ပြန်အပ်စရာမလိုစိုက်တလို့လုပ်မယ်ဒါတစ်ဖက်သက်ကြီးပေါ့နောက်ထပ်တစ်ခုကနော်မက္ကာကိုရိုက်ဒီမုရှိစ်တေကို အိုမဒီနာတမနာမဆလောဆမ်းမှာဆွာဘအရ ியோ ချိုက်တဲ့မျိုးနယ်စုတွေ ਨੇ เนาะဟိုမဟာမိတ်လောက်ခွင့်ရှိတယ်เนาะစသည်ဖြင့်စသည်ဖြင့်အချက်တွေလည်းပါတယ်ဒါပေမဲ့အများစုအချက်တွေကတော့တဖတ်သက်ဆန်ဒီလိုねတမနာမဆလောဆမ်းเนาะဒီတဖတ်သက်ဆန်ဆန်ရေးထားတဲ့ဒီစာချုပ်ကိုတမနာတော်နောက်ဆုံးလက်ခံလိုက်နောက်ဆုံးသူတို့ကတမနာ့ရဲ့နမည်ရောမုဟမ္မဒူရာဆူလူလ္လာမေယိခိုင်မုဟမ္မဒ်ဘင်အဗ္ဒူလ္လာလူမေယိခိုင်နာအဗ္ဒူလ္လာယေတာမုဟမ္မဒ်တမနာတော်အရလေးပဲလက်ခံလိုက်လက်ခံပြီးတမနာတော်စာချုပ်ချုပ်လိုက်ဟာဇတ်အိုမာတခိန့်တော်တော်တော်ကိုမခံမနိုင်ရနိုင်ဖြစ်တယ် နော်အများကြီးစွာပါတွေကအဲရန်ပတ်ပြီးအုံရမလုဝါလိုနောက်ဆုံးတမန်တော်အမိပေးတဲ့ကရုံးတုံးပြီးအဲရန်ချွတ်လိုက်တော့တန်းပြေးဖို့စိတ်တွေစဘာတော့နော်အဲ့ဒါကိုအားလုံးကမလုပဲနေနေတယ်သူတို့အုံရမလုပြီးမှပြန်ကြင်တာနောက်ဆုံးတမန်တော်ဆက်လာဆိုမိမိကိုယ်တိုင်အရင်နော်ကရုံးတုံးလိုက်တဲ့တန်းလုပြေးလိုက်တဲ့အခါကျတော့နောက်စွာပါတွေလည်းလိုက်ပြီးလုတော့နော်အဲ့ဒီလိုနဲ့အခုဖုတ်တိုက်ပြာစာချုပ်ချုပ်ပြီးတော့အပြန်မှာအလဘကကနေနော်စူရာဖတ်ချပေးတဲ့ Inna fatahna laka fatham mubeen နော်အင်တာမကူပဲပွင့်လင်းထင်ရှားတဲ့အောင်မြင်မှုကြီးဆိုတော့စွာဘာဒီတဘောမပေါ့ဒီမှတဖတ်သက်စာချုပ်အချုပ်ခံပြီးပြန်လာရတာဘလို့လို့အောင်မြင်မှုပဲရနေရတာလဲ။နော်ဒါမှမဟုတ် election matter တကင်အတာနော်ဒီထဲမှာအကောင့်ရှိတယ်ဆိုတော့ကို election matter တကင်နော်အရှိအဟွတ်ပြလိုက်တာဖြစ်။အဲ့ဒီလိုနဲ့စွာဘာဒီနဲ့တမရမဆလာဝဆန်အခုပြန်လာအောင်။အခုပြန်လာတော့တကွဒီငိမ့်ရင်းစာချုပ်ရဲ့အကောင်းချင်းကဘာလဲ။ နော်ဒီညိမ့်ကြိုင်းစာကျုပ်ရဲ့အချောင်းကံနဲ့တမန်တော်လေးနဲ့လည်းလွတ်လပ်သွားပြီ။စွာပါတယ်လေ။ဘာလို့လဲဆိုရင်မကာဘရောလာတိုင်းလန်တာတိုင်းလည်းပူနေရတယ်။အခုအဲ့ဒါပူစီရမရှိတော့။နော်အဲ့ဒီခါကျတော့တမန်တော်ဘာလုပ်လဲ။ပဝင်းချင်းကဘယီနေကိုအစ္စလာမ်ကတဝတ်ပေးတယ်။နော်အရင်ဆုံးတမရမက်ဆလောဆမ်ဘသူ့ကိုစီကိုပူလေဆိုတော့နဂျာရှိစီကိုပို့တဲ့အစ္စလာမ်ကတဝတ်ဟဘရှာရဲ့ဘယီ။နဂျာရှိစီ يعني အချောင်းပြောင်းတဲ့အစ္စလာမ်ကိုလက်ခံတဲ့လိုက်ပြီးဆိုတဲ့အချောင်းတမန်တော်စီလက်ဆောင်တွေပါထပ်ပြီးနဂျာရှိကပြလိုက်သေးတယ်။နော်ပြီးတဲ့အခါမှာတမရမက်ဆလောဆမ် နော်မစ္စစ်ရဲ့ဘေးမှာကောက်ကစ်သူကိုအစ္စလာမ်ရဲ့ဒါဝတ်ပြည့်တယ်။သူကလည်းပဲအင်တန်လီလီဆဆာနဲ့တမန်တော်ရဲ့ဆာလဝါကိုယူပြီးတော့သူအစ္စလာမ်ကိုလက်ခံလိုက်ပြီးဆိုတော့လေအကြောင်းပြန်တဲ့တမန်တော်ရဲ့လက်ဆောင်အဖြစ်နဲ့နော်ဂျွန်မားနှစ်ယောက်မာရီယာကစ်တီယာတခင်မနဲ့စီရင်ဆိုပြီးနှစ်ယောက်ထည့်ပေးလိုက်တယ်။တမရမတ်ဆလလာဟောမာရီယာကစ်တီယာတခင်မနဲ့ निकाल ိုပေးအရိယာနဲ့တာရောဣဗရာဟိင်တခင်ဖောင်မြင်ခဲ့တယ်။အဲ့ချာထပ်ပြီးတော့တမရမတ်ဆလလာဟောကိုအစ္စလာမ်နော်အဘူဟိုဟာဘက်ရှာကိုပို့ပြီးသွားပြီ။ မစ္စစ်ဂိုပူဘီဝိုင်မစ္စစ်ဘိုင်ရောထပ်ပြီးတော့တမရမတ်ဆလောက်ဆမ်ဘေကိုပူလေဆိုတော့နော်ဖာရစ်အီရန်ကဘိုင်ကစ္စရာနော်မြူဆက်ထဲကခုစရူဘာရဝစ်ကိုတမနိုစာပူရယ်ပူတော့သူကတမနိုရဲ့စာကိုတွှိပြီးသူဖြဲဆုပ်လိုက်တယ်ဖြဲဆုပ်ပြီးတော့တမနိုကိုဖမ်းဖို့ဆိုပြီးနော်နှစ်ယောက်မတင်အောင်ကိုလွတ်လိုက်တယ်တမရမတ်ဆလောက်ဆမ်အဲ့ဒီတရင်ကြတော့စိတ်ဆိုးတယ်တမနိုတီလိုပတ်တော့ ਆ ပြည်ငါစာလွားကိုသူဘလို့ဖြဲဆုပ်လေအဲ့ဒီအတိုင်းပဲနော်သူ့ရဲ့တားစီမီဆက်ကိုအလတ်ဖြက်ဆီးလိုက် တကိဘေနော်သူ့ရဲ့ตาသူ့ကိုตัดတယ်ตัดပြီးတော့သူ့ဆီရထိန်းနှုတ်တယ်ပြန်ပြီးတော့သူကနေပြီးတော့အစိုက်ထားခဲ့ပြီးသူ့ရဲ့ตาကိုပြန်လောက်ဂျန်တယ်ဒီဖြစ်ရက်တွေရောအရှိအေးပဲနောက်ဆုံးသူ့မျိုးဆက်ကဒီလောက်ကတ်သွားတယ်သူ့ตาသူ့ညီကိုတွေကိုตัดတယ်နောက်ဆုံးသူ့မျိုးဆက်မှာအုတ်ချုပ်ဆီာမေးမရှိတော့လို့မိန်းကလေးတယောက်ကိုတင်ပြီးအုတ်ချုပ်ခမ်းရတဲ့အဖြစ်ရောက်သွားတယ်နော်ဒါကကိစ္စလာနော်ထပ်ပြီးတော့တမရမက်ဆလာဆမ် room room ဆိုရတော့ကျွန်တော်တို့ room ဆိုတာဟို

စာဖာဘီရသူပြောတ um, ယ်။เนาะအတင် goodbye, းရပေကမကနောက်ဆုံးနဗီရဲ့ဘေးကလည် itation, းမက။ကောင် like းပြီအခုရောမကိုရောက်နေတယ်မက။เนาะအမကမြို့ကเนาะကုန်းသေးတီငါစီခေါ်လာခဲ့တယ်နောက်ဆုံးနဗီနဲ့ပတ်သက်ပြီးငါမေးမယ်။အဲ့ဒီအချိန်တိုက်တိုက်ဆိုင်ဆိုင်အဘူဆိုဖျန်ကလည်းဘေးရောမကိုစီးပွားရေးကိစ္စနဲ့ရောက်။အားလုံးကအဘူဆိုဖျန်ကိုခေါ်လာ။အဘူဆိုဖျန်ကခေါ်လာရိုဟီရကလည်းအမီတယ်။เนาะနောက်ဆုံးနဗီကိုအတင်းတိလားတိတယ်။နောက်ဆုံးနဗီကဘေးထန်တဲ့ကလည်းအဘူဆိုဖျန်ကပြောတယ်ကျွန်တော်တို့မကကျွန်တော်တို့အာရပ် ကဗီလာရီလည်းမှာအမြင့်ဆုံးခန္ဓာင်္ဂါကြီးကလည်းပြောတော့ဟွန်းဟုတ်ပြီ။နော်နဗီတိုင်းနဗီတိုင်းကအမြင့်ဆုံးခန္ဓာင်္ဂါနေပဲလာကြတာ။ထပ်ပြီးတော့ပြီးတယ်။နောက်ဆုံးနဗီကနော်သူ့ရဲ့မျိုးဆက်မှာအဲ့လိုနဗီလိုကြီးကြောခဲ့တဲ့သူရှိလား။အဘူဆူဖျန်ကပြောတယ်သူ့ရဲ့ဘိုးဘီဘီဘင်မှာတော့အဲ့လိုကြီးကြောခဲ့တဲ့သူမရှိဘူး။တကယ်လေးဟုတ်တယ်လေ။အစ်မိုင်းအလိုက်ဆမ်မရ်နောက်ပိုင်းတောက်ရှောင်းနှစ်ပေါင်းထောင်နဲ့ချီပြီးနဗီတပါးမှဒီမျိုးဆက်မှာမပွင့်ထားဘူး။ဟွန်းဟုတ်ပြီခရက်ကလည်းအကောင့်ပဲ။နော်ကောင်းပြီနောက်ဆုံးနဗီက နော်네အတင်တို့နဲ့စစ်ပွဲတွေဖြစ်လားနော်ဖြစ်တယ်။နော်ကောင်းပြီအတင်တို့နဲ့စစ်ပွဲတွေဖြစ်တော့ဘာသူနိုင်လဲ။ဒီတော့ပြောတယ်နောက်ဆုံးနဗီလက်တစ်ခါတစ်ခါနိုင်တယ်ကျွန်တော်တို့လည်းတစ်ခါတစ်ခါနိုင်တယ်ခရေကလဲပြောတယ်ဒါလေးစင်မန်နဲ့နဗီရဲ့လက္ခဏာပဲ။နော်ငါတို့ကျမ်းစာတွေမှာရေးထားတယ်။နော်နောက်ဆုံးနဗီနဲ့သူ့ရဲ့ဆန့်ကျင်ဘက်သူတွေနဲ့စစ်ပွဲတွေဖြစ်မယ်တစ်ခါတစ်ခါဘယ်နိုင်တစ်ခါတစ်ခါဒီဘက်နိုင်။နော်နောက်ထပ်နောက်ထပ်လည်းရေးထားတယ်ခလဲမိတယ်မိကုန်နေမိကုန်နေ။နော်နောက်ဆုံးနဗီနဲ့ပတ်သက်ပြီးတော့နော်မိကုန်နေမိပြီးတော့ဟိရက်ကလဲပြောလဲဆိုတော့ တော်ငါတို့ဆောင်းဆိုင်နေတဲ့နဗီယာဒီနဗီပဲငါတို့ဆောင်းဆိုင်နေတဲ့နဗီယာဒီနဗီပဲဆိုပြီးတော့တမရမတ်ဆလောက်ဆံ गे ဆာလဝကိုသူထောက်ခံလိုက်တယ်เนาะတမရမတ်ဆလောက်ဆံ गे ဆာလဝသူထောက်ခံလိုက်တယ်ဟောတမရမတ်ဆာလဝကိုလဲသူထောက်ခံတဲ့တမရမတ်ဆလောက်ဆံနောက်ဆုံးနဗီဖြစ်ချောင်းကိုလဲသူထောက်ခံလိုက်တော့အဘူဆူဖျန်ကအဲ့ဒါကိုသူမြင်ခဲ့တော့သူရှင်တဲ့မှာတော်တော် တော့တမန်တော်နဲ့ပတ်သက်တော်တော်လေးကိုမတူနော်ရှိတ်နေစိတ်ဖြစ်သွားတယ်သူတွီးတယ်နော်တမန်တော်ဆက်လာအောင်ဆိုရင်အရင်ကငါတို့ထင်တယ်လို့ຫມုံတော့အခုဟေရကယ်လိုဘင်းတမန်တော်ကိုထောက်ခံတယ်နချာရှိလိုဘင်းအူလက်ခံလိုက်ပြီးမောကောက်ကစ်လိုဘင်းလက်ခံလိုက်ပြီးဒီလူရှင်ဘင်းနေတော့တမန်တော်အနောက်မှာရှိလာပြီးဆိုရင်တော့ငါတို့ထင်တယ်လို့တော့တမန်တော်နော်အရင်လိုမလွေတော့ဘူးတမန်တော်ငါတို့တအများကြီးအင်အားများဝါပြီးသူစိတ်ထဲမှာအဲ့ဒီလိုကြောက်စိမ့်နော်တခုလေးပဲဒါအလဘကံနေဖြစ်စင်လိုက်တာဗောလေအရင်နောက်ပိုင်း နော်ဟီဂျရီဘနာခုနှစ်ကိုရောက်လာလဲဆိုတော့ဟီဂျရီခုနှစ်ခုနှစ်ကိုရောက်လာဒီ6ခုခုနှစ်ခုခုနှစ်ခုမတမနာမဆလာဆိုအောင်နော်မနှစ်ကဟိုခူဒိုင်ဘီယာမားနောက်နှစ်ဥမရာလာလို့လို့ပြောလို့တမနှုန်းဆောင်ဆောင်လဲဆွာဘာဒီဆွာဘာမုံခုနှစ်ထောင်လောက်ပါတယ်ဥမရာသွက်လုတဲ့သွက်လုပြီဦးပြန်လာတယ်နော်ဥမရတုလ်ကဒါလုခေါ်လဲအဲ့ရလဲပဲအခုပြီးသွားပြီနော်အဲ့ဒါပြီးွားတဲ့အခါကျတော့အဲအဲ့ဒီဥမရတုလ်ကဒါမတိုင်ငယ်မှာခိုင်ဘတ်စပွေးဖြစ်နော်ယဟူဒီရကအခုမဒီနာအနေတမနာယဟူဒီရကိုသွတ်သွတ်သွတ်ခိုင်နော်ယဟူဒီရ နော်မဒီနာရဲ့ခက်လန်းလန်းမှာခိုင်ဘာမှာဆိုရဲအယက်တေတာမှာတို့ခံတက်ကြီးတကူစောက်ပြီးအဲ့ဒီမှာတို့หนีနေကြနော်ဒါမဲ့တို့ကအဲ့ဒီကနေหนีမျိုးစုံနဲ့ໝွေနေတဲ့ Homestic ទីနဲ့လမ်းပောင်းလိုက်နော်တမန်တို့ရဲ့စွာဘာរីကိုလမ်းနေမှာအဟန့်အတာလုံးလိုက်နော်တခြားဘယင်းတွေကိုတို့လမ်းပြီးတော့နော်တမန်တို့ကိုလက်မှတ်ခံဖို့သွားပြီးစီးုံလိုက်หนีမျိုးစုံໝွေနေတော့တမန်မဲ့ဆလောက်စံဒီခိုင်ဘာကေနော်ခံတက်ကြီးကိုတမန်တို့ဝိုင်းလိုက် ခိုင်ပါနဲ့မှအရင်လိုနော်ဟိုအဆောက်အဦတွေပေါ့ခံတက်ကြီးတွေအများကြီးရှိတယ်ဒါမှအကုံကိုဆွာဘာတွေအွန်နိုင်ဝိုင်းတစ်ခုပဲခြံနော်တစ်ခုပဲခြံတယ်ရက်လက်တော်တော်ဂျာသွားပြီဒီလိုနဲ့တမန်တော်အမိတ်ရှိတယ်မနာဖြန်အောင်းနှံနော်အလုံး၁၀ဦးစီးအလံကိုဒီပုဂ္ဂိုလ်ရဲ့လက်ထဲမှာပေးမယ်သူကအလံနဲ့အလရစူးဖြစ်တယ်သူလည်းအလံနဲ့အလရစူးကိုချင်အင်ရှာအလ္လာသုလက်ထဲရောင်းဝိုင်းခိုင်ပါကကိုအွန်နိုင်ဝါဟာဇတ်အိုမာပီယောရေကျွန်တော်တက္ခားမှာတဲ့ဘေယာရူဘေနေယာကိုမှကျွန်တော်တတ်မဲ့ခဲ့တာမရှိဘူး သမဲတမန်တော်ဒီနေ့ဒီလိုပြောလိ आ आ ုက်တယ်မနက်ဖြန်ဒီလိုပုပ်ကိုရဲ့လက်ထက်အလံပြေးမယ်သူကိုအလံနဲ့အလရဆူချစ်တယ်ဆိုတော့အဲ့ပုပ်ကိုကျွန်တော်ဖြစ်ချင်လိုက်တာဆိုတော့စိတ်ကျွန်တော်ဖြစ်ခဲ့တယ်အဲ့ဒီလိုနဲ့နောက်ရမနက်ရောက်လာတော့ဆွာဘာရီယာအားလုံးငါတို့ဘယ်လိုကောင်းလဲအားလုံးအဲ့ဒီမျှော်နေကြတယ်တမန်တော်အမိန့်ရှိတဲ့အလီဘယ်မှာလဲဟာဇတ်အလီဒဟန်ရလို့အဝေးမှာရှိရင်ဟာဇတ်အလီကိုခိုင်းမိဟာဇတ်အလီလက်ထက်အလံပြေးလိုက်ဟာဇတ်အလီဒီလိုခွန်အားပိုင်ရှင်ဖြစ်တယ်အဲ့ဒီနော်အဲ့ဒီ เออดิอสาอูมาตัดทาได้ตะกาก็ซวาบารีပြောတယ်ကျွန်တော်တို့နောက်ရက်เนาะ9 10ရက်ဝိုင်းမာတယ်မာလို့မရတယ်အဲ့ဒီတကာကြီးဟာဇာသလီတယောက်ထဲရအာနဲ့တိုက်ပြီးတော့ဟာဇာသလီခန္ဓာကိုယ်နဲ့တိုက်ပြီးအဲ့ဒီတကာကြီးဟိုဖြိုပြီးတော့အဲ့ဒီခံတက်ကြီးကိုဟာဇာသလီအောင်းနိုင်သွားတယ်အဲ့ဒီလိုねအခုခိုင်ဗမာလည်းပဲတမန်နမဆရာဦးစံအောင်းနိုင်တော့ နော်ခိုင်ဘာကိုအွန်ラインသွားတော့ခိုင်ခိုင်ဘာကနေမာလီကနီမစစ်တုံးပိုင်းအများကြီးရတယ်ဆွာဘာနေနဲ့တမရမတ်ဆလာအ်ဆမ်အတွက်လေဒါအများကြီးနော်ခိုင်ဘာကအွန်ラインမှုဟာပြည်လယ်မှုရဲ့အကြောင်းကတစ်ခုဖြစ်တယ်နော်အဲ့ဒါပြီးတော့အခုနော်နောက်ထပ်တစ်ခုပါလဲဆိုတော့ဟီဂျီဒီ၈ခုနဲ့ရောက်လာဟီဂျီဒီ၈ခုနဲ့မှာမူတာစစ်ပွဲဖြစ်တယ်အန်ကင်မူတာကဇဝိုင်မူတာနော်ဒီစစ်ပွဲလေဒါတော်တော်အကြီးပါတဲ့စစ်ပွဲတစ်ခုပဲတမရမတ်ဆလာအ်ဆမ်ကတော့မပါဝအောင်အဲ့ဒီစစ်ပွဲကဘလို့ဖြစ်လဲဆိုတော့တမရမတ်ဆလာအ်ဆမ်က حضرت حارث بن امير عزدي رضی اللہ تعالی عنہ تو کنگ โก بصراۓ کاں ဆောင် شورا حبیل کسانیے تھا گو تمنو سالوا پیکھై နေ தாவت کے سالا نو ہوکھیمہ سٹिलो ရှိတဲ့ဒါအီလ်ဂျီပေါ့ نو தாவ တ် के साला ला पीरे တန်တမန်ကိုနော်တတ်ဖြက်ခွင့်မရှိတို့ဒါအင်မန်န်ကြီးတဲ့အဖြစ်ပဲတန်တမန်ကိုတတ်တာဒီတော့ဒီ بصراۓ حاقم ကအဲဒီတန်တမန်ကိုတတ်လိုက်တော့တမန်တော်တော်တော်ဆိတ်ဆူပါဆိတ်ဆူပြီးတမန်တော်ဆွာဘာအပား၃၀၀စီစဉ်ပြီးတော့အဲဒီကိုတမန်တော်ဆေလွတ်လိုက် တော်တမနောအရီဆွာဘအပားသုံးတောင်မှာဆစ်ကောင်းဆောင်ဆစ်ဦးစီးဖြစ်နေတဲ့ဇဲပင်ဟား၄စာတက္ကောကတမနောတခါတဲ့အမိန့်ရှိတဲ့ဇဲရှဟိဖြစ်သွားရင်ဂျာဖာဘင်အဘီတာလစ်စဦးစီးဖြစ်မယ်ဂျာဖာဘင်အဘီတာလစ်ရှဟိဖြစ်သွားရင်ဟာဇတ်အဗ္ဒူလလာဘင်ရာဝါဟာရှဟိဖြစ်မယ်အဗ္ဒူလလာဘင်ရာဝါဟာစဦးစီးဖြစ်မယ်အဗ္ဒူလလာဘင်ရာဝါဟာရှဟိဖြစ်သွားရင်တော့เนาะအတင်းတို့တယောက်ယောက်ကိုတိုင်ပြီးဆစ်ဦးစီးထားလိုက်အဲ့ဒီမှာတိုင်ခင်မှာခါလစ်ဘင်ဝလီဒ်တကဲလာပြီးတော့အီမန်ယူထားခါလစ်ဘင်ဝလီဒ်တကဲလာအရီစပေါ်မှာပါဝါရ ဒီတော့တမန်တော်ဘေးစီဘေးဘဲလို့အရင်လိုနော်ချိန်ဖြစ်မဲ့အကြောင်းကြိုတင်မပြောဘူးအခုပြောလိုက်တော့ဒီတုံးကလည်းပါလဲကွက်တိတွက်ပြီးသားငါတို့ချိန်သေးရှိကိဖြစ်လေအရင်လုံးနဲ့အခုဟိုရောက်သွားရောက်သွားတဲ့အခါကျတော့အဲ့ဒီနေရာမှာဟိုဘက်ကခြစ်တက်လာတဲ့အင်အားကနော်အင်အားကအင်တမန်ကိုပဲများတာနော်ဘလို့တော့များလဲဆိုရင်သင်းနေခြင်နေတဲ့စင်အင်အား တိရစွာပါရီးကဒီမှာ၃တောင်နဲ့လာတာ။ဘုဘသိင်းနဲ့ချီနေတော့ဘာလို့ရင်ကောင်းမလဲ။ဆက်တိုင်ကောင်းလား၊လှည့်ပြန်ရင်ကောင်းမလား။နော်တမန်တော်ကိုလမ်းပြီးမရင်ကောင်းမလား။နော်ဟာဇက်အဗ္ဒူလာဘင်ရဝါဟာတော်တော်လေးကြက်စပါတီပဲ။တော်တော်စိတ်တော့ပြင်ထန်။နော်ဘာဖြစ်လို့ငါတို့လှည့်ပြန်အောင်မလဲ။ငါတို့တိုက်မယ်ကွာမရရအောင်။အဲ့ဒီလိုနဲ့ဟာဇက်အဗ္ဒူလာဘင်ရဝါဟာဦးဆောင်ပြီးတော့တိုက်တယ်။အဗ္ဒူလာဘင်ရဝါဟာတကင်ရှေးကြီးဖြစ်သွားတယ်။နော် အဘိလို့နဲ့ဟာဇက်အဗ္ဒူလာဘင်ရဝါဟာရှဟီးဒ်ဖြစ်သွားတော့တမရမေဆလလောအန်ဟာဇက်အေယ္ဒိုဟာဇက်ဇေယ္ဘင်ဟာရီစာဦးဆောင်ပြီးတိုက်တယ်ဇေယ္ဘင်ဟာရီစာတခဲရှဟီးဒ်ဖြစ်သွားတယ်ဇေယ္ဘင်ဟာရီစာရှဟီးဒ်ဖြစ်သွားတော့တမရမေအမိရှိတိုင်းတဲ့အချိန်မှာဟာဇက်ဂျာဖာဘင်အဗီတာလီဘတခဲဦးဆောင်ပြီးတိုက်တယ်ဟာဇက်ဂျာဖာဘင်အဗီတာလီဘတခဲလည်းရှဟီးဒ်ဖြစ်သွားတယ်နော်ဟာဇက်ဂျာဖာဘင်အဗီတာလီဘ ਨੇ ပတ်တအ်ဘီလာရှိတယ်ဟာဇက်ဂျာဖာဘင်အဗီတာလီဘကညားလနဲ့တိုက်တယ်ဘယ်လောက်မှအလှန်ကန်တာတယ် ဘဲလက်ကိုအလှန်ကင်ပြီးဘဲလက်နဲ့ဆတ်တိုက်တယ်ဘဲလက်ထပ်အပြန်ကန်လိုက်ရတယ်ဒီအလှန်ကိုရှစ်တက်ကဲအလှန်ကိုနောက်ဆုံးတော့ပခုံးကြားမှာညှက်ပြီးတော့깟ပြီးတော့အဲ့ဒီလိုဆတ်ပြီးတော့တိုက်ခိုက်တယ်အဲ့ဒီလိုနဲ့နောက်ဆတ်ပြီးတော့ခန္ဓာကိုယ်ကိုလာပြီးဒါနဲ့ထိုးလိုက်တော့နောက်ဆုံးဟာဇာဖာဘင်အဗီတာလီဘ်ရှဟီးဒ်ချတဝါရ်နဲ့တမရ်မေချီဆလ္လာလာဟူအလိုင်ဟီစလမ်ဂျာဖာဘင်အဗီတာလီဘ်နဲ့ဝတ်တဘီအမေရှိတဲ့ဇူလ်ဂျင်နာဟိုင်းသူကိုအလှန်ရှစ်မဲ့တဲ့ခင်ဂျန်နတ်မှာဒီလိုတောင်ပံနှစ်ခုပေးလိုက်မယ်အဲ့ဒီတောင်ပံနဲ့သူကြိုက်တဲ့နေရာကိုပြန်လို့ရမယ် အဲ့ဒီလိုနဲ့အူဂျာဖာဘင်အဘီတာလီဘ်တဲ့ရှဟိဒ်ဖြစ်တာတော့တမန်တော်အမေရှိဒါရအတိုင်းပဲ။နောက်အဗ္ဒူလာဘင်ရဝါဟဆစ်ကောင်ဆောင်ဖြစ်တယ်။ထပ်ပြီးအဗ္ဒူလာဘင်ရဝါဟလည်းရှဟိဒ်ဖြစ်သွားတော့စွာဘာရီအားလုံးကဆစ်ကောင်ဆောင်ကိုခါလစ်ဘင်ဝလစ်ကိုတဲ့ Like ခါလစ်ဘင်ဝလစ်ကစစ်ပွဲကြီးမှာနောက်ထပ်ယောက်မရှိအောင်ကျွမ်းကျင်တယ်။ဒါကြောင့်ဆိုင်ဖူလာဆိုတဲ့လက်ကပ်နောက်အလัยရဓာဆိုတဲ့ဂုဏ်ပုဒ်ရခဲ့တယ်။အဲ့ဒီလိုနဲ့ခါလစ်ဘင်ဝလစ်ကနောက်ပရီရဲ့တိုက်တဲ့အခါကျတော့နောက်ဆုံးအဲ့ဒီတင်းနဲ့ခြည်တဲ့စစ်တပ်ကြီးကိုဒီစွာဘာရီအောင်နိုင်သွားတယ် အောင်လို့ခါလီဖ်ဘင်ဝလီစစ်တိုက်တာဘလို့ကျွမ်းကျင်လေဆိုရင်အဲ့ဒီစစ်ပွဲမှာခါလီဖ်ဘင်ဝလစ်ကတာတာဘေကုကြောင့်လက်ထဲကနေကျိုးကြတယ်အဲ့ဒီလောက်ထိနော်အဲ့ဒီလောက်ထိပြင်းပြထန်ထန်စစ်တိုက်ခဲ့တာနောက်ဆုံးဂျန်ဂီမူတာမတမရမေချီဆလောဆမ်ရဲ့ဆောအ်ဘာရီအောင်နိုင်ခဲ့တယ်ဒါဟီဂျရီ၈ခုနဲ့နော်အဲ့ဒါပြီးွားတဲ့အခါကျတော့ဟီဂျရီ၈ခုနဲ့မှာပဲနောက်ဖြစ်ရက်တစ်ခုဖြစ်တဲ့အဲ့ဒီဖြစ်ရက်ကဘာလဲဆိုတော့တမရမေဆလောဆမ်ရဲ့ဆောအ်ဘာရီကက비လာအသီလီဖြစ်တဲ့ဘနူခူဇာအာနဲ့ရင်ဆိုင်ရင်လုထတာတဲ့မဟာမိတ် နော်ကိုရိတ်တွေကကပီလာအသီးဖြစ်တဲ့ဘနူဘကာနဲ့ညီညာင်းလောက်ထားတယ်ဘနူခူဇာအာနဲ့ဘနူဘကာနဲ့ဂျာမားအငင်းပွားမှုတစ်ခုဖြစ်တော့နော်ဒီဒီဆူလာဟူဒိုင်ဘီယာဟူဒိုင်ဘီယာစာဂျူဥဘရီယာနော်သူတို့နှစ်ယောက်စစ်တိုက်ရင်လည်းမုစလစ်တွေကဝင်းပါဝင်းမရှိဘူးဘာဖြစ်လို့လဲတပတ်ကတမန်တော် ਨੇ နော်ညီညာင်းလေးလောက်ထားတဲ့မဟာမိတ်ကပီလာဖြစ်တဲ့အတော့အခုဘနူဘကာနဲ့ဘနူခူဇာစစ်တိုက်တာကိုမက္ကာကမုစလစ်တွေကဝင်းပါပြီးဘနူခူဇာကိုကောင်းကောင်းချေမုန်းလိုက် ချိန်မုံနာတော့ယူးယူးချိန်မုံနာမို့ဘနုခူစာကာဘာချောင်းတို့ရေဝင်ပြီးခလုံးနာတော့ကာဘာချောင်းတွေရဲ့အတွင်းထဲထိဝင်ပြီးလိုက်တတ်ဒီတော့ဘနုခူစာကအကောင်းဆောင်နေတမန်တော်စီရောက်လာပြီးလာတိုင်တော့တမန်တော်လေးတော်တော်စိတ်ဆိုးတာဓာရုမဟာမိတ်ကိုသူတို့ဘာဖြစ်လို့ဒီလိုလုံးဝမှာလဲဒါဥပဒေကြီးစာချုပ်မှာပါပြီးသားလေအဲ့ဒီလိုနဲ့တမန်တော်မဆလာဝဆမ်ကစွာဘဒဝါလှုပ်ပြီးအကြောင်းကြားခံတဲ့ဒီကိစ္စဘလို့ပြရှင်းမလဲ။ဟောဒီတော့ဟောတမန်တော်သူတို့ကိုယူခိုင်းတယ်ဒီကိစ္စဘလို့လဲအရောအစားပြန်ပြီးမှလား နော်ဘာလို့မလဲငိမ့်ငိမ့်စာဂျုတ်ကိုဖြတ်ပြီးမှလာနော်ဒီတော့ဟိုဘက်ကနေဟိုဘက်ကမရှိခ်တိကလည်းအဲ့ဒီအချိန်မှာဂျိုးရှ် ਨੇ နော်ဘာအယောဆာမမပြေးနိုင်အောင်ငိမ့်ငိမ့်စာဂျုတ်ဝယ်ဖြတ်တယ်ကွာဆိုပြီးအကြောင်းကြားခင်လိုက်အဲ့ဒီလိုနဲ့ငိမ့်ငိမ့်စာဂျုတ်ဖြတ်တယ်ဆိုတဲ့တဲ့ရင်တမန်တော်စီရောက်လာတော့တမန်တော်မဆလောဆမ်ကောင်းပြီဆိုပြီးတမန်တော်စင်အင်အပြင်းအင်ပြင်ဆင်တယ်ပြင်ဆင်ပြီးတော့တမန်တော်မဆလောဆမ်မကာကူချစ်တမို့လို့အဲ့ဒီကိစ္စကိုဒီငိမ့်ငိမ့်စာဂျုတ်ဖြတ်တယ်ဆိုတဲ့တဲ့ရင်ကိစ္စအဘူဆူဖျန်ပြောလိုက်တာမဟုတ် အဘူဆူဖျန်ကအရင်လိုပြောလိုက်တယ်လေတရင်ကြအောင်မကားလူတွေကိုအပြစ်တင်တယ်မင်းတို့ဘာလို့ဒီလိုပြောလိုက်တာနော်မင်းတို့ထင်တယ်လို့တမန်တော်မုဟမ္မဒ်ကအရင်အနိဋ္ဌာမုတ်တော့ဦးအင်းအတော်တော်ကောင်းသွားပြီငါတို့ဒီအချိန်တမန်တော်မြတ်နဲ့တော်ပြီစာဂျုတ်ကြပြီတတ်နိုင်ငါတို့မာမဘောအရင်လိုနဲ့အဘူဆူဖျန်ကမဒီနာကိုအပြစ်လွှားလာပြီးတော့ တော်တမန်တော်ကိုလာပြီးအကူကြီးတမန်တော်ကိုလာပြီးမစ္ဒဟခံနေရင်းရင်းစားကြဆက်ပြီးတီမြဲတယ်တမန်တော်ညင်းတယ်အူဘကာတခင်စီသွားတယ်အူဘကာတခင်ညင်းတယ်ဥမာတခင်စီသွားတယ်ဥမာတခင်ဘာပြောလဲငါဆစ်ပေတိုက်ချင်တာလုံးဝတော့လက်မခံနိုင်ဘူးတီချိုင်းတိုင်းစားကြတီမြဲဖို့တော့ထပ်ပြီးဥစမန်တခင်စီသွားတယ်ဥစမန်တခင်ညင်းတယ်အလီတခင်စီသွားတယ်အလီတခင်ညင်းတယ်ဖာတီမာတခင်မစီသွားတယ်ဖာတီမာတခင်မဟာဆန်တခင်တော့ပြောဖို့ပြောတယ်ဟာဆန်တခင်တော့ပြောတယ်ဟာဆန်တခင်ညင်းတော့အဘူဆူဘီနဲ့ဆိုက်တက်ကြပြီးမက္ကာပြန်တယ် အဲ့ဒီလိုနဲ့တမရမျာကြီးဆလ္လာလာဟူအလိုင်ဟီဆလမ်နော်ဆွာဟာဘာပေါင်းနော်ဟိုအစွါအမ်တမရမတ်ဆလ္လာလာဟူအလိုင်ဟီဆလမ်ဆွာဟာဘာပေါင်းတောင်းနေချည်တဲ့ဒီစစ်ပွဲမှာတမရမတ်ဆလ္လာလာဟူဖတိမကမက္ကာကိုတမနောချီတက်တယ်။နော်အဲ့ဒီလိုနဲ့တမရမတ်ဆလ္လာလာဟူအလိုင်ဟီဆလမ်မက္ကာကိုချီတက်လာရင်ချီတက်လာရင်နဲ့နော်အဘူဆူဖျန်ကစဉ်းစားတယ်။နော်အဘူဆူဖျန်ကစဉ်းစားတယ်ငါတို့ဒီကိစ္စဘလူးမှမလွယ်ဘူး။ ပလုမာမလွဲတော့အဘူဆူဖျန်ကလေတမရမဆလာဝစံချီတလာရောစောင့်ကြည့်အဲ့ဒီအချိန်ဘသူပါလဲဆိုတော့ဟာဇတ်အဘတ်စကင်တမရမအချီးချချာဟာဇတ်အဘတ်စကင်ကလေဒီအချိန်ဘာတွီးလဲဆိုတော့မကာလူတွေတော့ကြောက်နေပြီမှန်တယ်နော်ဒီတော့ဒီအနေထားမျိုးမှာသူတို့ကိုအစ္စလာမ်ရဲ့တာဝတ်ပေးလိုက်အမြအကြီးချိုးရှိသွားမယ်ဒါလေဟာဇတ်အဘတ်စကင်ကအင်တာမတ်ကိုပဲကောင်းတဲ့ဟိကမတ်တစ်ခုပေါ့နော်အဲ့ဒီလိုနဲ့ဟာဇတ်အဘတ်စကင်ကအဘူဆူဖျန်ကိုပြောတော့အဘူဆူဖျန်ကနော်သူ နော म म ်အစ္စလာမ်လေကိုဝင့်မယ်တမရမတ်ဆလလာဟူအလိုင်းရှိမ်စီမှာအီမန်ယူမယ်ဆိုပြီးသူလက်ခံလိုက်လက်ခံပြီးတော့တမရမတ်ဆလလာဟူအလိုင်းရှိမ်စီကိုဟာဇတ်အဘတ်သခင်အဘူဆူဖျာန်ကိုခေါ်လာအိုခေါ်လာတဲ့အခါကျတော့နော်အဘူဆူဖျာန်ကတော့တာမဒီနာမှာအခုကြီးကြီးချီချိခုနှစ်ယောက်တော်ပြီးဒီရှိခနစ်လုံးလုံးတောက်လျှောက်ကအဘူဆူဖျာန်ဒုက္ခပီးနေတာဒီတော့အဘူဆူဖျာန်ကိုမြင်တော့စွာဘာရီတော်တော်ဒေါသထွက်တော်တော်ကြီးကိုမှအဘူဆူဖျာန်ကိုမြင်တော့ဒေါသထွက်ဒေါသထွက်တော့နော် နော်အဘူဆူဖျန်ကိုမြင်တော့ဟာဇတ်အိုမာတကေ။ချက်ချင်းပဲအဘူဆူဖျန်ကိုတပ်ပုတ်လို့တော့ဟာဇတ်အဘတ်သကေ။အမြမြတမလို့ကိုတော့အ비အကြောင်းကြတယ်။တမတော်လှန်တားလိုက်။နော်အဘူဆူဖျန်ကိုတွင့်တော့နော်ဆွာဘာရီကလည်းပြောတယ်။နော်အလယောမူယဟူမူလ်မလ်ဟမာဒီနေ့ကတော့အသားခုတ်ရမယ့်နေပဲ။တနေ့ပြေအဘူဆူဖျန်ကိုတတ်မယ်ပေါ့။ ဒီတော့အ부苏ဖျန်ကပြောတယ်မဟုတ်ဘူးအဲတမရမဆလောဆမ်ကဆွာဟာဘရီကိုချင်နေတယ်အလယောမူယဟူလ်မရဟမာဒီနေ့တော့တတ်ရမယ်နေမဟုတ်ဒီနေ့သနာချင်နေရမယ်နေအလယောမူတုဆလ်ကာအ်ဘားဒီနေ့ကာဘာเจ้าတော်ကိုအစ်ဆက်ပေးရမယ်နေဖြစ်တယ်တမန်တော်အဲ့ဒီလိုချင်ညာပြီးတော့အ부苏ဖျန်ကိုတမန်တော်အီမန်ယူခွင့်ပေးလိုက်တယ်အ부苏ဖျန်အီမန်ယူတယ်အီမန်ယူပြီးသွားပြီအခုအီမန်ယူပြီးသွားတော့ဟာဒတ်အပတ်တခင်ရတမရမဆလောဆမ်ကို မ ശ് ဝရာတက္ခုပေးတယ်ရရစူလလာအဘူဆူဖျန်ကငငူခရေခါခေါင်းဆောင်ဆိုတော न न ့သူ့မှာနည်းနဲနော်ဒီအလီအထလီတော့နည်းနဲရှိတယ်နော်ခေါင်းဆောင်ဆိုတော့သူ့ကိုအစ်စက်ပေးတာအခုသူနှိက်တက်လိမ့်နော်ဒီလိုသူ့ကိုနည်းနဲအစ်စက်ပေးရင်ခေါင်းပုံစံတက္ခုခုနည်းသူလေးပဲပျောသွားမယ်နော်သူလေးပဲပူပြီးတော့တမရမတ်ဆလောဆမ်ကိုကူညီခြင်းစိတ်တွေဖြစ်လာလိမ့်မယ်နော်ကိုရေကသူကမကမကေါင်းဆောင်တစ်ယောက်ဟိုအီမန်ယူပြီးသူတာမန်လူတစ်ယောက်အဖြစ်ကိုရောက်လာမှာဆိုရင်သူလေးစိတ်အားငယ်မယ် ဒီတော့ကောင်းပြီဆိုပြီးတော့တမရမတ်ဆလာဝဆမ်ကအဘူဆူဖျန်ကိုပျော်ရိဟိအဘူဆူဖျန်တော့မက္ကာမှာသွားပြီးချက်ညာတော့အသိအိမ်မန်ဘသူလာပြီးဝင်နေလေအဲ့ဒီလူတွေအားလုံးကလွံ့မြောက်မှုပြိမယ်ဒီတော့အဘူဆူဖျန်ကပျော်ရဲရတော့ဆူလာလာကိုတော့ကျွန်တော်အိမ်ကတီတီလေနော်ကျွန်တော်အိမ်ကတီတီလေဒီတော့ကျွန်တော်အိမ်မှာလူဘယ်နှယောက်ဆံမလဲအဲ့ဒီခါတမရမတ်အမေ့ရှိတယ်ဒါဆိုရင်ဒီလိုထัจင်တာကာဗာចောင်းတော်တွေကိုဘသူဝင်လာလေ နော်အဲ့ဒီတည်းမှာအဲ့ဒီကာပါချောင်းတဲ့တည်းကိုဝင်လာတဲ့သူတွေအားလုံးကိုလොမြောက်မှုပေးမယ်လုံငင်းပေးမယ်ဒီတော့အဘူဆူဖျန်ကထပ်ပြီးရှောက်ထားတဲ့ကိုတော့နော်ကာပါချောင်းတော့မှလည်းမကတစ်ညလုံးကလူဘလို့လို့ဆက်ဒီတော့တမန်တော်ထပ်ပြီးဒီလိုကြီးညာခိုင်းနေတယ်ဘသူတွေကသတို့အိမ်မာသတို့နေနေလဲအဲ့ဒီလူတွေအားလုံးလොမြောက်ခွင့်ရအဲ့ဒီလူနဲ့အဘူဆူဖျန်ကအာဒါဆိုရင်တော့ကောင်းတယ် နော်အဲ့ဒီလိုနဲ့အဘူဆူဖျန်တော်ပြီခြေညာရတယ်။အဘူဆူဖျန်ကိုယ်တိုင်းနဲ့တော်တော်လေးဝန်တာသွားရတယ်။ငါတလောက်ဆိုးခဲ့တာတော့မှတမန်တော်ကငါ့ကိုငေါအီမန်ယူပြီးတာတော့မကောက်ခေါင်းဆောင်တစ်ယောက်အသွင်နဲ့ပြန်လှုပ်ပါလား။နော်အဘူဆူဖျန်လည်းဝန်တာသွားတယ်။ဝန်တာပြီသူအဲ့ဒီလိုခြေညာတော့ နော်အာလုံးအာလုံးအိမ်နေပါပဲနေနေကြဒီတော့တမန်တော်မကာကိုအင်တမန်တော်ကိုပဲအောင်းနိုင်သူတယောက်အတွင်နေတမန်တော်မကာကိုဝင်ွားတယ်နောက်ဆုံးတလောက်ကြီးကြဲတဲ့မကာရဲ့အောင်မြင်မှုကြီးကနော်ဘာမှတိုက်ခိုက်မှုကြီးကြီးမှမှမွှေ့ပဲ ਨੇ လွေနေတကူတမန်တော်မကာကိုအောင်းနိုင်တော့ရေးလီဇာအတေမေဆီညီနောင်များခင်များဒီတော့ကျွန်တော်တို့စဉ်းစားကြည့်နော်အတာနော်တမန်တော်ဟစ်ဂျစ်လို့ပြီး6နှစ်မြောက်ပါ ရှင်လက်အရင်ကတမန်တော်မကအနေဘလို့ထွက်ခဲ့ရလဲအခုရှင်လက်ပြီးတော့အလတ်ရဲ့အကူကြီးဘလို့ကြီးကြေလဲတမန်တော်မကကိုဘလို့ပုံစံနဲ့တမန်တော်အောင်းနိုင်သူအဖြစ်နဲ့ဝေလာနိုင်ခဲ့လဲဒါအလတ်ရှမတ်တကင်ရဲ့အမြန်ကြီးကြေတဲ့အကူကြီးပဲလေးစားအတ္တမိတ်ရှင်ဒီနောက်မြတ်ခင်မြတ်အဲ့ဒီလုံနဲ့တမန်တော်မကြီးဆလောဆမ်မကမနေတယ်မကမနေပြီးတော့အခုတမန်တော်နော်မကမစီမံရာရှိတာတွေကိုစီမံတယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့တွာအစ်ဖကမျိုးနယ်စုတွေကနော်သူတို့က တမနာမကာအောင်အောင်းအယောရလမ်းမခအောင်သူတို့တမနာကိုဝင်တိုက်မယ်မကာနေမကာတယ်ဝင်တိုက်အဲ့ဒီလိုနဲ့တမနာမဆလောဆမ်ကသူတို့ကိုပြန်ခုခံမှုအတွက်တမနာဆွာဘာဒီကိုဆစ်လွတ်ခေါ်ဆစ်လွတ်တော့အဲ့ဒီမှာဟူနိုင်ဆိုတဲ့ဒေသမှာဆစ်ဖြစ်တော့အိပ်စွဲပွဲကိုကဇဝါရီဟူနိုင်လို့ခေါ်တယ်အဲ့ဒီဆစ်ပွဲမှာလည်းတမနာမဆလောဆမ်နဲ့ဆွာဘာဒီအောင်းနိုင်တော့တယ်အများကြီးစစ်တုံးပန်းတွေရတယ်တမနာမဆလောဆမ်အများကြီးအများကြီးစစ်တုံးပန်းတွေရတယ်ရတဲ့အခါကျတော့တမနာမဆလောဆမ်က နော်အခုစစ်သုံးပန်းအနေကိုတမန်တော်မဆက်လို့ဆက်မအခုခွေးဝီကောခွေးဝီတဲ့အခါကျတော့တမန်တော်ဘလူခွေးလေးဆိုတော့နော်ဘလူခွေးလေးဆိုတော့အဲ့ဒီအချိန်မကမာရှိတဲ့မရှိခဒီတဲ့ကတချို့ခေါင်းဆောင်ပိုင်းတွေကလည်းပဲအီမန်ပြုထားကြတယ် နော်ဒီတော့တမန်တော်ကစစ်သုံးပန်း၄ကိုဒီမကာကမရှိခေါင်းဆောင်၄ကိုလည်းတမန်တော်တယောက်တယောက်ကိုအများကြီးအများကြီးအများကြီးပေးရောဂလုတ်၄တယောက်ကိုအကောင့်၄တယောက်ကိုအကောင့်၄နော်တယောက်ကိုအကောင့်90ဆတ်ဖြစ်မကာမရှိခေါင်းဆောင်၄ကိုတမန်တော်ပေးတယ်မကာအတိအတိအီမန်ဂျူလာတွေသူတွေကိုတမန်တော်ပေးတယ်အဲ့ဒီလိုပေးတဲ့အခါကျတော့နော်ဒီမဒီနာကအန်ဆာရီတွေမှာလူငယ်လေးတွေတချို့ကဒီလိုစကားသံလေးထွက်လာတယ်တမန်ရမဆလောက်ဆောင်ကကောနော် นองารูซีกะรออเมเดนตัมันโดวะต้ายยีไขยี่နေယူတယ်นอมาลิกานีมะสิต3ဘန်းနေခွဲတဲ့အခါကျတော့ငါရူ့ကိုမပီးဝင်နဲ့မကားလူတွေဥစားပီးပီးပေးတယ်နော်အဲ့ဒီလိုအတန်ထွက်လာတော့တัมันโดအဲ့ဒီကိစ္စကိုချသောတယ်ချသောတဲ့အခါကျတော့တัมန်မတ်ဆလာဝဆမ်အန်ဆာတီအားလုံးကိုတัมန်နောဆူလိုက်ဆူပြီးတော့တัมန်နောမီးတဲ့အခါကျတော့အန်ဆာတီတွေကလူကြီးပိုင်းတွေကပြောတယ်ဒါကျွန်တော်တို့လုံးဝမပြောတာခလေးတချို့နားမလဲပဲနဲ့ပြောမိတဲ့ဆက်ကအဲ့ဒီခါတัมန်မတ်ဆလာဝဆမ်ဒီလိုအမိတ်ရှိတော့အိုးအန်ဆာရော နော်အတင်တော့ကငါကိုယ်တော်ရဲ့ခန္ဓာကိုယ်ကငါကိုယ်တော်ရဲ့အတားနဲ့ကပ်နေတဲ့အင်းကြီး။ဂျန်တဲ့သူတွေကငါကိုယ်တော်ရဲ့အပြင်အင်းကြီး။လူတိုင်းလူတိုင်းမှာအတွင်းအင်းကြီးအပြင်အင်းကြီးရှိတယ်မလား။ဒီတော့တမန်တော်အမိရှိတဲ့အန်စာရောအတင်တော့ကငါကိုယ်တော်ရဲ့အတွင်းအင်းကြီးတဲ့အတွင်းအင်းကြီးဆိုလိုတာကအတင်တော့နဲ့ငါကိုယ်တော်ဘလောက်နီးလေ။နော်အတွင်းအင်းကြီးပဲ။နော်ဒီတိုင်းမဲ့တမန်တော်ဆက်ပြီးအမိရှိတယ်။နော် now ငါအ تين တို့နော်ဒုညရာတစ်ခုလုံးကလမ်းတလမ်းကိုရွှီးတယ်အန်စာတွေကနောက်လမ်းတလမ်းကြီးငါဟာအန်စာတွေရွှီးတယ်လမ်းစီမှာပဲငါရှိမှာနော်ထပ်ပြီးတော့တမတော်အမိတ်ရှိတယ်နော်ဦးအန်စာတို့အ تين တို့နားထောင်နော်လောကမှာရှိတဲ့လူတွေအားလုံးနော်ကလအုပ်တီကျွေးတီနွားတီတိရိစ္ဆာန်တွေရွှီးတွေငွေတွေယူသွားကြနော်အ تين တို့တွေငါကိုတော့ယူသွားကြလေးငါကိုတော့အ تين တို့အတော့ပဲအ تين တို့အဲ့ဒါမကျေနပ်ဘူးလားအဲ့ဒီလိုပြောတော့အန်စာတွေအားလုံးမျက်ရည်တောက်တောက်တောက်ကြာတယ် တော်တော့ကြပြီသူတို့ပြောတယ်ကိုတို့ကျွန်တော်တို့အတွက်ွှီးလဲမလို့ငွေလဲမလို့ကလအုပ်လဲမလို့ကျွန်တော်တို့အတွက်ကိုတို့တယောက်စီရင်ပြီးကိုတို့ပဲကျွန်တော်တို့မှရှင်းရင်ပြီးတကယ်ပဲတမန်တော်ပြောတဲ့အတိုင်းပဲတမန်တော်ကမက္ကာတမန်တော်ရဲ့မြွေးရမြေးတမန်တော်နှိပေါင်း90နေခဲ့တဲ့မြေးသူဗီမဲ့မက္ကာမှာတမန်တော်လှုပ်ရှားရှိတာလှုပ်ပြီးတော့အန်စာရီနဲ့အတူနောက်ဆုံးတမန်တော်မဒီနာကိုပဲပြန်သွားမက္ကာလူရည်ကဒီလိုထင်တယ်တမန်တော်တို့မက္ကာမှာဆက်နေလိုက် မဒီနာလူရရလေဒီလိုထိနေတမန်တော်နော်မကောင်အောင်နိုင်ပြီဆိုတော့မကံမှာပဲတမန်တော်ပြန်နေတော့မလားသူဘယ်မှာတမန်တော်မหนีဘူးတမန်တော်အန်စာရီနဲ့အတူမဒီနာအောင်ပဲတမန်တော်ဆက်ပြီးတော့လိုက်သွားတယ်ဒါနော်ဒါဖတ်တီမကာပြီးသွားပြီအဲ့ဒီနောက်ပိုင်းမှာဂက်ဆဝါရီတဘုခ်တခုဖြစ်တဲ့တဘုခ်စပွဲ နော်တဘုခ်စစ်ပွဲရတော့ဒါရောမဘက်ကမတင်းတော့ကိုတိုက်ပြီးဖို့ခြေတက်လာပြီးဆိုတော့အင်မတန်ရာဒီဥရုပြင်းထန်နေတဲ့ဂျားတွေကတမရမတ်ဆလာဝဆမ်အဲ့ဒီတော့ရောမစစ်တပ်ကိုခုခံဖို့ဆိုပြီးတတော်ကိုမှခက်ခက်ခဲခဲတဘုခ်ဆိုတဲ့နေရာကိုတမရတော်သွားခဲ့ရတယ်တတော်ဝီးတာတတော်ကိုမှရာဒီဥရုပြင်းထန်နေတဲ့ဂျားတွေကဒါပေမဲ့အဲ့ဒီမှာတော့ဘာမှစစ်ပွဲမဖြစ်လိုက်ဘူးတမရမတ်ဆလာဝဆမ် ਨੇ ဆိုပါဘာဒီအေးချမ်းချမ်းပဲပြန်ပြီးတော့လေပြန်လာကြတယ်ကြီးကြီးမားမားဖြစ်ရတော့တဘုခ်စစ်ပွဲမှာမဖြစ်ခဲ့ဘူး အ چھا အခုတဘူစေပေါ်ပြီ म म းွားရောဟီဂျရီကူကူနဲ့ရောက်ဟီဂျရီကူကူနဲ့မှာအလာရှီမတ်တခင်ဟ ജ് ခေအမိတ်စပြီးကြာရောက်လာတယ်တမရမတ်ဆလောဆမ်ကဗီလာရီရဆတိုက်ဆတိုက်အီမန်လာယူနေတယ်မျိုးနဲ့နေ့စဉ်မဒီနာမှာအီမန်ယူတဲ့အုပ်စုတွေနေ့စဉ်ဧည့်သည်တွေလာနေတော့တမရတော်အဘူဘကာစစ်တစ်တခင်ကိုတော့ဦးဆောင်ပြီးတော့ပထမဟ ജ് ကိုစေလွှတ်လိုက်အခုဟီဂျရီ၁ခုနှစ် နေ songs, ာ်အဲ့ဒီနေ့ဟက်ရှ်အချိန်ရောက်တော့အဲ့ဒီဟက်ရှ်ကိုတမမတော်ကိုယ်တိုင်လဲသွားပါအောင်သတိင်းကြောနေအဲ့ဒီဟက်ရှ်ကိုဟ ज्ज တุลဝဒါလို့ခေါ်တယ်တမမမဆလောဆမ်အဲ့ဒီဟက်ရှ်ကိုကိုယ်တိုင်သွားရတယ်ကိုယ်တိုင်တမမတော်စွာဝါရီနဲ့အတူဟက်ရှ်လုပ်တယ်ဟက်ရှ်လုပ်ပြီးတော့တမမမဆလလာဟူအလัยဟီအ်ဆလမ်နော်အာရဖာကွင်ပြင်ရောက်တဲ့အာရဖာကွင်ပြင်မှာအလရှ်မတ်တခင်နော်အယ်ယောမအက်ကမလ်တူလကွမ်တီနကွမ်ဝအတ်မမ်တူအလัยကွမ်နိအ်မတိဝရဒိတူလကွမူလအစ္စလာမဒီနာ နော်အဲ့ဒီအာယတ်ကိုအလ္လာရှိမတ်တခင်ချာပီးလိုက်တဲ့ချာပီးလိုက်တဲ့အဲ့ဒီအာယတ်ဒီတာအစ္စလာမ်တာဒနာပြပြုံသွားပြီးဆိုတဲ့နော်ဒါနော်တတ်တီလက္ခဏာအဖြူတခုဖြစ်နေတဲ့အလ္လာရှိမတ်တခင်ဒီအာယတ်ကိုချာပီးတယ်တမရမတ်ဆလလာဟူအလัยဟီအစ်စလာမ်အဲ့ဒီအာရဖာကွင်ပြေမှာနော်ဟ ज्ज တူလ်ဝဒါမေကွန်းမချရဲနော်ယာယွန္နားစွာဘာရီကိုမေကွန်းမတ်တယ်ယာယွန္နားအိုလူရိုအင်နာရဗ်ဘကွမ်ဝါဟိဒ် موشا اتنو يا بانزينشين يا دباري وإن أباكم واحد موشا اتنو يا أبي تيو تي لا فضل لعربي على أجمي عرب تيوغا عرب مهو تي دوتا ولا لعجمي على عربي عرب مهو تي دوالي عرب, دوالة عرب, دوالة عرب دوالة ولا لأحمر على أسود نو اتا نيري دوغا اتا ميري دوتا مطابو ولا لأسود على أحمر اتا ميري دوغا اتا نيري دوتا نير إن أكرمكم إن الله أتكاكم موشا الله يتا တော့ပါမှာတော့ဒီလိုလူဟာတိတ်ခါအရှိဆုံးပဲသူဟာတကွာတရားအရှိဆုံးပဲတမရမဆလဟူဆန်နော်အရင်နော်အရင်မိကုန်းဝတ်တယ်ဒီတိုင်းပဲအရင်မှာအတူဟရမ်ဖြစ်သွားပြီဆိုတဲ့အကြောင်းအတူရရစရာရှိတဲ့သူတွေအားလုံးဒါတွေကိုစွန့်လို့ဖို့တမရမဆလဟူဆန်ဒီမိကုန်းလေးကိုမွချားရဲမွချားပြီတဲ့နော်တမရမဆလဟူဆန်ဟ ज्जatul ဝဒါနိတမနောအခုပြန်လာပြီနော်ပြန်လာပြီးတော့အခုမဒီနာကိုရောက်တယ်နော်သိတ်မချဘူးဟတ်ခေယီဆိုတာကတဆူဟဂျ်လာဆူဟဂျ်ပြီးရစူလ်ခေယီဒါဆူလ်ခေယီဒါပြီးတော့အခုမုဟာရမ် မိုရမ်ပီရ်ဂူစဆာဖာလ္လန်နာစကူရ်နေမာတမန်နောဂျနာဇာတကူဂျန္နတူဘကီမာသောဖတ်တဲသောဖတ်ပြီးတော့တမန်နောအိမ်ပြန်လာတယ်အိမ်ပြန်လာတော့ဥကောင်ကြိုက်ခဲတယ်ဝေဒနာခံစားရတယ်အဲ့ဒီကနေစပြီးတမန်နောဝေဒနာစခံစားရအောင်ခံစားရရင်ခံစားရရင်လည်းတမန်နောမဆလ္လာလဟူအလัยဟီဆလမ်နောစုံဝဖ ात မရှိခင်လည်းရရင်ဝဖ ात ကတနင်လာနေမှာဖြစ်တာ နော်အရီမတိုင်ငင်၄ရက်ဂျာတာပရင်နေမဂရစ်လာတင်းနေအရီမဂရစ်မာတာမနောဆူရာမ ursalath ကိုဖတ်တယ်မူရာဆူရာမ ursalath ကိုဖတ်ပြီးတော့တမန်တော်အစ်ရှာအချိန်ကျတော့တမန်တော်နမတ်တင်ပုံမလာနိုင်တော့ဆောဘာရီစောင့်နေတယ်စောင့်နေတယ်စောင့်နေတယ်တမန်တော်မလာနိုင်တော့အနာမအစ်ရှာတခင်မရှိတယ်ဟက်ဖစာတခင်မရှိတယ်တမန်တော်အစ်ရှာတခင်မကိုပြောတယ်အိုအစ်ရှာအတင်းဖတ်ခင်ကိုတော့ပြောငါကိုစားနမတ်တင်လိုက်အစ်ရှာတခင်မကပြောတယ်ရာရ ሱ လလာမလုတ်ပါနဲ့ကျွန်မအဖေကအရင်နှလုံးသားညူတယ်သူနမတ်တင်ရင် တို့ငုံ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 ပြီနောက်ဆုံးနမတ်တင်လို့ရမှာကိုမဟုတ်ဘူးမဟုတ်ဘူးအိုင်ရှာအတင်းအဖေကိုပြောနော်နမတ်တင်ခိုင်းလိုက်နော်ဒီတော့အိုင်ရှာတခင်မကကျွန်မအဖေတက်ဆိုင်းဥမာတခင်ကို တင်ခိုင်းလာပိုကောင်းမယ်ဟာဖစာတခင်မကိုလည်းပြောတယ်အိုဟာဖစာအသင်ပြောမှအောင်ကိုတော့ကိုဦးမာဒတခင်ဦးမေတင်ခိုင်းလိုက်တာပိုမကောင်းဘူးလားတမန်တော်လုံအောင်လည်းမဟုတ်အဘူဘကာကိုပဲတင်ခိုင်းအရင်လိုနဲ့နောက်ဆုံးဟာဇတ်အဘူဘကာတခင်ကိုတင်ခိုင်းတယ်ဟာဇတ်အဘူဘကာတခင်အရိချာဒါဘရီနီယာအရှာတောချာနီနမတ်၅ချိန်စနေနေ့နမတ်၅ချိန်တနီလာနေ့ဖဂျာတအထိစုစုပေါင်းနမတ်၁၈ချိန် နော်တောက်ကြစနေတနင်္ဂနွေတနင်္ဂနွေလာနေ့ဖဂျရ်အထိဆုစုပေါင်းနမတ်28ကြိမ်တမနာမတ်ဆလောဆမ်တတ်ရှိထင်းရှာမအီမာမ်အဖြစ်နဲ့ဆောင်ရွက်ခဲ့နော်အခုတနင်္ဂနွေနေ့မနဲ့ရောက်လာပြီးတနင်္ဂနွေနေ့မနဲ့ဖဂျရ်နမတ်မှာနော်ဟာဇတ်အူဘတ်ကရဲ့နမတ်တိမွတ်တာတဝါနေပြီးနမတ်တီးနေပြီးတမနောနော်နှံ့ပြီးဂရင်းပေါက်ကညီစွာဘာရီကိုကြည်တယ်နော်စွာဘာရီကတမနောဝင်လာမယ့်ထင်းပြီးလမ်းဖွင့်ပေးတယ်တမနောမဟုတ်ဘူးလက်နဲ့တားတယ်နော်တမနောစွာဘာရီကိုပြုံးပြီးကြည်တယ် နော်အဲ့ဒီလိုနဲ့အူပကက်သခင်နမတ်စပီတော့တမန်တော်အင်လာတော့တမန်တော်အနေငယ်လန်းဆန်းနေတာတွေ့ပြီးအူပကက်သခင်ကရပောင်းများဆိုတော့ခྱི་မသွားဖြစ်နော်အခုမိမိဇနီးတဲ့တဦးရှိတဲ့နေရာကိုသွားဖို့ခွင့်တောင်းပြီးထွက်လာအဲ့ဒီလိုနဲ့အခု charge အချိန်တော်ရောက်လာတဲ့ရောက်လာတဲ့အခါကျတော့တမန်တော်မြတ်ဂျီဆလ္လာဟူအလัยဟီဆလမ် နော်တမရမဆလလာဟူအလိုင်ဟီဆလမ်ဒီလိုနော်တမရမရဲ့နှုတ်ကနေနော်ဒီလိုရွတ်နေတဲ့အလ္လာဟူမအအိနီအလာစကာရာသီလ်မောသ်ယအအလ္လာဟ်မောသ်ရဲ့ပြင်ထန်မှုကနေကျွန်တော်မျိုးကိုကူညီတော်မူပါအလ္လာဟူမရဖီကလ်အာလာယအအလ္လာဟ်ကျွန်တော်ရဲ့အကြီးကျယ်ဆုံးသောအချစ်ရဆုံးသောဒူစီကိုပြောင်းဖို့ကျွန်တော်မျိုးရွေးချယ်လိုက်ပါပြီတမရမတို့အဲ့ဒီလိုတူအာဒီအလာဟ်ရဲ့ထံတော်ပါမှာတမရမတောင်းနေတဲ့ဟိုက်ဟဇစ်အိုင်ရှာတခင်မတမရမဆလောဆမ်ကိုမိမိရဲ့နော်တမရမဆလောဆမ်ကိုမိမိရဲ့အနာမ တော်ဟာဇတ်တမန်မဆလောသမဂ်အနာမသွားပြ द द, ီးတိုင်နေတယ်တမန်တို့ခနာကိုတစ်ခုလုံးပူပြင်းနေတယ်အဲ့ဒီအချိန်ဟာဇတ် အ <S ess> ိုက်ရှာတကင်မရဲ့မောင်အဗ္ဒူရဟ်မန်ဘင်အဘူဘကာတကင်အနာရောက်လာတဲ့မစ်ဝက်အိတ်မှာထည့်ထားတယ်တမန်တော်မစ်ဝက်ကိုဆက်ကြည့်နေတော့အိုက်ရှာတကင်မကမြည်တယ်ရရသုလလာမစ်ဝက်အသုံးပြုနေတာလားတမန်တော်အမိတ်ရှိတယ်ဟုတ်တယ်မစ်ဝက်အသုံးပြုနေတာဒီတော့တမန်တော်ကိုအဲ့ဒီမစ်ဝက်ဖြူပြီးတော့အိုက်ရှာတကင်မတိုက်ပေးတယ်ဒီတော့တမန်တော်ဆလောဆမ်မိမိရဲ့ zindagi မှာနောက်ဆုံးလုပ်ခဲ့တဲ့အမှုကဒါမစ်ဝက်ကိုတမန်တော်အသုံးပြုတော့မှုခဲ့တယ် နော်ပြီးတဲ့အခါကျတော့တမရမျာကြီးဆလ္လာလဟ်အလัยဟီဆလမ်နော်ဒါတော့ကျွန်တော်တို့ဒီ အော်ဒီဝကေအချာဘူးမှာပါတမန်မဆလောဆမ်စီကိုကောင်းကင်တမန်အစ္စရာဟီလရောက်လာတယ်နော်ဂျီဗရိုင်အီလ်နဲ့အတူတူအစ္စရာအိလ်ကတမန်တို့ကိုခွင့်တောင်းတယ်နော်အဲ့ဒီခါတမန်မဆလောဆမ်ကအစ္စရာအိလ်ကိုခွင့်မပေးခဲ့အရင်မေးတယ်ငါကိုယ်တော်မရှိတော့တဲ့နောက်ပိုင်းငါကိုယ်တော်ရဲ့အွမ်မတ်ရဲ့အခြေအနေဘယ်လိုရှိမလဲဂျီဗရိုင်အီလ်အလရှီမတ်တခင်ကိုမေးတယ်အလရှီမတ်တခင်အမေးရှိတယ်ငါကိုယ်တော်ငါအလရှီမတ်တခင်အသင်းရဲ့အွမ်မတ်ကိုဘရောမားဒီတိုင်းအထီးကျန်စွာလွတ်ထားမှာမဟုတ်ဘူးငါကိုယ်တော်ငါအလရှီမတ်တခင်ထိမ့်သိမ်းဆောက်ရှောက်မယ် ကြောင့်လေကျွန်တော်တို့ကိုအလရှမတကင်ဒီဂရီအတိုင်းထိမ့်သိမ်းဆောက်ရှောက်ထားလို့ကျွန်တော်တို့စီမှာနော်ဒီနေ့နော်ဒီလောက်ကွန်နာရီလုတ်ထဲကြရတဲ့ကပြင်းထန်တဲ့အစပ်ဆိုတာမရောက်လာဘူးအရင်အင်းအွမ်မတ်တီအင်တန်ပြင်းထန်တဲ့အပြစ်တွေကြောင်းအစပ်တင်ရဲ့ပျက်စီးသွားကြ ဒီတော့နော်တမနာမြတ်ကြီးဆလောဆမ်အလ္လာဟစီမားနော်အွမ္မတ်အတတော်လို့တဲ့နောက်ဆုံးတမနာ mouth ကဝေဒနာခံစားရတော့အိုက်ရှာတခင်မကမေးတယ်ရာရ်စူလလောကောရောဘာရှင်လုံး mouth ကဝေဒနာခံစားရတယ်လဲတမနာအမိန့်ရှိတယ် mouth ကဝေဒနာကအဲ့ဒီလူရဲ့ကွနာ၄ကို माफ ဖြစ်စေတယ်ဟာသစ်အိုက်ရှာတခင်မရှောက်ထားတယ်ကောရောကောရောမှာကွနာမရှိတာဒီတော့တမနာအမိန့်ရှိတယ်ဒီ mouth ကဝေဒနာအလ္လာဟစီကနေငါကောရောတောင်းလိုက်တာဒီဝေဒနာကိုငါခံစားမယ်ငါအွမ္မတ်တူအွမ္မတာရဲ့ကွနာ माफ ဖြစ်ပါစေအဲ့ဒီလို အလ္လာရှိမတ်တကင်ဂျီဗရိုင်ကောင်းရင်တမဟန်တဆင်တမနောကိုအမိရှိရဲနော်ဂျီဗရိုင်ကောင်းရင်တမန်လာပြီရှောက်ထားတဲ့ကိုရောအလ္လာရှိမတ်တကင်ကိုရောကိုတရီရနေတယ်ကိုရောလည်းပဲရှောက်ထားတယ်ငါလည်းပဲအလ္လာရှိမတ်တကင်ကိုတရီရတဲ့တမနောနောက်ဆုံးမိမိရဲ့နှုတ်ကနေပြီးတော့အစလာအစလာနမတ်နဲ့ပတ်တဘီတရီပြီးတယ်ဒီတိုင်းပဲလအုံးငယ်သားတွေကိုကောင်းစွာဆက်ဆံဖို့တမနောမှာကြားတယ်နော်ပြီးတဲ့အခါမှာတမနမဆလောဆမ်မလကုလ်မောက်ကိုဟွင်ဟွင်ပြူတယ်မလကုလ်မောက်ကရှောက်ထားတဲ့ကိုရောကျွန်တော်ကိုရောရဲ့အရင်ဘသူကမှအတ တို့ကိုခွင့်မတောင်းခင်ဘူးဒါကျွန်တော်ပထမဦးဆုံးပဲအဲ့ဒီလိုနဲ့တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟิအ်ဆမ်အဲ့ဒီတိုင်းလာနေချာ့အချိန်မှာဝဖာဖြစ်သွားတယ်တမန်တော်ဝဖာဖြစ်သွားတဲ့တနေ့ကျတော့မဒီနာကလူတွေတယောက်မှအားအလုံးမယုံနိုင်ဘူးနောက်ဆုံးမဒီနာမှာရှိတဲ့လူတွေဘလို့မှဒီဟာနဲ့ပတ်သက်ပြီးမခံမရနိုင်အောင်ခံစားနေရတယ် ဟာဇတ်အိုမတ်တခင်နော်ရောက်လာတယ်ရောက်လာပြီးဓာကိုင်ပြီးပြောတယ်ဘသူတမနာဝဖတ်ဖြစ်ပြီလို့ပြောလဲအဲ့ဒီလူကငါရှင်းဖြစ်မယ်တမနာဝဖတ်မဖြစ်ဘူးဒီတိုင်းပဲနှောစွားပါရီဟာဇတ်ဦးစမန်တခင်နုစစ်သွားတယ်ဇာကမထောက်အဘူဘကာတခင်လည်းအင်တာမတ်ကိုပဲအပြည့်လွှားရောက်လာတယ်ရောက်လာပြီးတော့နော်အဘူဘကာတခင်နော်အဘူဘကာတခင်နော်ဒီအခြေအနေကိုကြည့်ပြီးတော့စွားပါရီရဲ့အခြေအနေကတတော်ကိုမှရောက်ရခန့်အဲ့ဒီအခါအဘူဘကာတခင်က နောဆွာဘာရီအလုံကိုစူးစည်လိုက်တယ်။စူးစည်ပြီးတော့အူဘကာတကင်အင်ဒမာကိုပဲကြောင်းနေမိကွန်းတစ်ခုပြောတယ်။အရင်ဆုံးအူဘကာတကင်ပြောတယ်။နောဝမန်မုဟမ္မဒုန်အီလာရာဆူလ်ကဒါခလတ်မင်ကောဘလီဟီရူဆူလ်အဖအင်မာတာအောကူတိလန်ကလဘတူမ်အလာအာကောဘီကွမ်ကုရန်ရဲ့အာယတ်ချီဘီဒါဘဲအလရှမတ်တကင်အမိတ်ရှိထားတယ်နောအလัยနဗီတွေနောကွဲလုံရင်ကွဲလုံမယ်နောမဆိုရင်ရှဟီးဒဖြစ်ရင်ရှဟီးဒဖြစ်မယ်အဲ့ဒီအခါအွန်မတ်တူအမတ်သားတွေကနောက်ပြန်လှည့်မလာအလရှမတ်တကင်ကိုတိုင်းမိထားတယ် ပြီးတော့အဘူပကတ်တခင်တော့ဒီမေကုန်းမိတဲနော်တော့ဒီမေကုန်းမိတဲအဘူပကတ်တခင်ကနော်အတင်တို့ နော်ဘသူဟာတမရမတ်ဆလ္လာလာဟူအလေးအစမ်ကိုဣဘါဒတ်လုပ်လေနော်အခုတော့တမရမျာကြီးဆလ္လာလာဟူအလေးအစမ်ဒုနျာမှာမရှိတော့ဘူးနော်ဘသူကအလရှ်ရမတ်တခင်ကိုဣဘါဒတ်လုပ်လေအလရှ်ရမတ်တခင်အမြဲတမ်းအမြဲတမ်းကြံရှိနေမယ်အရှင်ဖြစ်တယ်နော်အဲ့ဒီလိုအဘူဘကာတခင်အာလုံလူရီကိုဖြောင်းပြတယ်အဲ့ဒီလိုဖြောင်းပြတော့လူရီလူရီအားလုံးကြားမှလည်းပြန်ပြီးတော့အသိဝင်လာတယ်ပြန်ပြီးတော့ပြန်ပြီးတော့ကိုယ့်ကိုကိုယ်ထိ ंछ ုံနိုင်မှုရလာတယ်ရလာပြီးတဲ့နောက်ပိုင်းမှာနော်ကပီလာယီအာဘနူ အဲဆ uh, so, ိုစုက uh, ိုင်ဖိုင်အဲစုကိုင်ဖိုင်ဘနီဆိုင်ဒာဆိုတဲ့ဥယျာဉ်လေးတစ်ခုရှိတယ်အဲ့ဒီမှာအားလုံးလူတွေကိုစုတယ် တော်တမန်တော်မစလာဝမ်တီမဝဖတ်ဖြစ်ပြီတိတ်မှကြာသေးဘူးမူနာဖိကတွေကောင်းထောင်လာတယ်အန်စာရီကိုမြှောက်ပေးတယ်။နော်မင်းတို့ကောင်းဆောင်လို့မင်းတို့ကတမန်တော်မရှိတဲ့နောက်ပိုင်းဒီမေမကောင်းဆောင်ဖြစ်ခဲ့မယ်။အဘူဘကာတကင်အာလုံကိုဆူယုံတယ်။ဆူယုံပြီးတော့အဘူဘကာတကင်ပြောတယ်အန်စာရီကအင်ဒါမကိုပဲထုံမြတ်တယ်သူအင်ဒါမကိုပဲအန်စာဒီဟာနော်မူဟာဂျီတွေကိုကူညီခဲ့တယ်တမန်တော်ကိုကူညီခဲ့တို့ပဲလေပဲတမန်တော်အမိတ်ရှိခဲ့တယ်နော်ကောင်းဆောင်ဆိုတာကတော့အယ်အိမတ်တူမင်ကူရိုင်ရှ်ကူရိုင်ရှ်ထက်ကပဲဖြစ်ခဲ့။ဘာကြောင့်လဲ ကိုရက်စ်ကိုနော်ကိုရက်စ်ကိုမဟာချိရိဂိုတီကိုရက်စ်တီကိုဒီပဝွင့်ကျေအားလုံးကလေးစားတယ်အရှင်ဝါရှိတယ်ဂုဏ်ပီးတယ် ကုန်းပီးတယ်တိရိုကိုရက်ရှ်တဲ့ကတရယောက်ကောင်းဆောင်ဖြစ်မဲဆိုရင်ဒီအချင်းကြီးကဆက်တီပြဲနေမယ်ဘာကြောင့်လဲတမန်တော်ကိုတိုင်းကလည်းကိုရက်ရှ်တဲ့ကပဲအဲဒီကိုရက်ရှ်မဟုတ်တဲ့သူအန်စာရတွေကတရယောက်ကောင်းဆောင်ဖြစ်မဲဆိုရင်တချို့သူတွေပြန်ပြီးခွဲထွက်တာတွေနောက်ပြန်ပြီးတော့ဟိုကပြန်လာတယ်ဒါတွေဖြစ်လာနိုင်တယ်တိရိုအန်စာရတွေကိုဟာဇတ်အဘူပကာစီဒီကိသိတဲ့ခင်တိတိချာချာဖြောင်းဖြားတဲ့အခါကျတော့အန်စာရတွေအမတမကူပဲသဘောပေါက်သွားတယ် တဘောပေါက်ပြီးတော့အန်စာရီကိုရိုင်ကနော်အဘူဘကာတခင်တောင်းဆိုတယ်အိုးအဘူဘကာနော်အသင်ကိုရိုင်ပဲစုံဖြတ်ပထုစီမဘတ်လောက်ကောင်လဲကျွန်တော်တို့ဘတ်လောက်ကိုအစင်သေးအဲ့ဒီအခါအဘူဘကာတခင်ဟာဦးမတ်တခင်ကိုလည်းညှို့ထုတ်တယ်ဦးမတ်စီမဘတ်လောက်ဦးမတ်တခင်ကမဟုတ်အဘူဘကာတလည်းဒါအထိုက်တန်ဆုံးပဲဦးမတ်တခင်ကိုရိုင်အရင်ဆုံးပြေးပြီးတော့အဘူဘကာတခင်လည်းမဘတ်လောက်လိုက်တယ်ပြီးတဲ့နောက်ပိုင်းမှာအာလုံးအာလုံးဘတ်လောက်နေတယ်နောက်ဆုံးစွာပါတိတတော်များများအချင်းတူလေးအတွင်းထဲမှာအဘူဘကာတခင်ရဲ့လက်ထဲမှာဘတ်လောက်လိုက်ကြအ ပြူရတဲ့အခါကျတော့တမနာမဆလောက်စံ गे နောတဖန်ကဖန်ဘလူလုမလေတီရောတမနိုကိုဘယ်နေရာမှာတဖန်မလဲဟဒစ်အဘူဘကာတခင်းပြောတယ်ဘယ်နေရာမှာနဗီရေဝဖတ်ဖြစ်လဲအဲ့ဒီနေရာကပဲနဗီရဲ့ကဗာဖြစ်ကအမေတီရောတမနိုအဲ့ဒီနေရာမှာပဲတဖန်မေဟုတ်ပြီတမနိုကိုကြီးချိုးမယ်ဆိုတော့ကြီးချိုးရင်အဝိချုပ်ကမလားမချုပ်ကဦးလားနောအဲ့ဒီကိစ္စဆွေးနွေးနေတဲ့အချိန်နောရုပ်တရက် နော်အလုံးငိုင်းမြေးပြီးအတန်တခုရောက်လာတဲ့နဗီယက်ခန္ဓာကိုယ်ကိုဘသူမှနော်မတွေ့ရတော့တမန်တော်ရဲ့ခန္ဓာကိုယ်ဘသူမှနော်ကြိပိုင်ကမြင်တွေ့ပိုင်ခွင့်မရှိဘူးဒါကြောင့်အဝိစားအပေါ်ကနေပဲရီချိုးပေးမယ် အဲပြီးတဲ့နောက်ပိုင်းမှာတမရမတ်ဆလောဆမ်ကိုဘလူဂျနာသာဖတ်မလဲ။နော်ဒီခါသူ့ပကတ်တဲ့ချိန်တည်းမှာတမနိုရဲ့ကျနာသာ၊နဗီရီရဲ့ကျနာသာ၊တမန်လူရီရဲ့ကျနာသာတွေနဲ့မတူနော်တူးချင်းတူးချင်းစီအထုတ်လိုက်အထုတ်လိုက်ဖတ်ပြီးတော့တမရမတ်ဆလောဆမ်ရဲ့ကျနာသာကိုလည်းပဲအရင်လိုမျိုးပဲအခမ်းအနတွေနဲ့တတ်တုတ်ဝင်နဲ့ဖတ်တယ်ပြီးတော့ခါနောက်တတ်တုတ်ဝင်နဲ့ပတ်တယ်။နောက်တတ်တုတ်ဝင်နဲ့ဖတ်တယ်ဖတ်ပြီးတော့အခုကျနာသာပြီးတော့တမရမတ်ဆလောဆမ်ကိုအခုနော်တဖန်နဲ့နော်တဖန်နဲ့ကြီးစားကြီးစားအာလုံးဆောင်ရွက်လိုက်တယ် ဒီသာအတဲမေးစင်ကြီးတော်များခင်ဗျာဒီတော့နော်တမမရိုမေ်ကြီးဆလ္လာလဟူအလိုင်ဟိစ်ဆလမ်နော်ဝဖတ်ဖြစ်သွားပြီးမှန်တယ်တို့ဗီမဲ့ဟာယာတုနဘီဆိုတဲ့နော်ရှင်တန်မှုတစ်ခုအလ္လာဟ်ရှင်မသက်ခင်ချင့်မြတ်တာရယ်နော်ဒါကြောင့်ကျွန်တော်တို့တွေနော်တမမရမဆလ္လာလဟူအလိုင်ဟိစ်ဆလမ်ကိုနော်ဒရုဒ်ပို့ရင်ကျွန်တော်တို့ရဲ့ဒရုဒ်ဟာဖရိစတာတွေကနေတဆင်တမမနောစီရောက်တယ်နော်ဒီတိုင်းမဲ့ကျွန်တော်တို့တမမနောရဲ့ရော်သာအရှိမသွားပြီးဆလမ်ပေးရင်ကျွန်တော်တို့ရဲ့ဆလမ်ကိုတမမရမဆလ္လာလဟူဆံချရယ်တမမနောကျွန်တော်တို့ရဲ့ဆလမ်ကအဖြစ်တမမနောပြန်ပြီးတော့ပြီးတယ် ဒီတော့ကျွန်တော်ဒါတဏ္ဏမကြီးစလားဆိုမဲ့အထုပတိကိုအင်မတမကပဲကျွန်တော်ဒါအချင်းချင်းတင်ပြတာပါ။နော်အချင်းချင်းတင်ပြတာပါ။ဒီတော့တဏ္ဏရဲ့အထုပတိကိုထပ်ပြီးတော့လ ీల ပါကျွန်တော်အာလုံးကမေတ္တာရဲ့ခံနေနော်ထပ်ပြီးလ ీల ပါထပ်ပြီးအခြေတဝင်းထပ်ပြီးအခြေတဝင်းနေထပ်ထပ်ပြီးအများကြီးရှိသေးတယ်။ဒီတော့ကျွန်တော်တို့တဏ္ဏတော့ကိုချစ်တယ်တဏ္ဏတော့ကိုချစ်တယ်ဆိုရင်နော်ကျွန်တော်တို့တွေနော်ကျွန်တော်တို့ရဲ့ဘောဂတတန်ကိုတဏ္ဏတော့ပြခဲ့တဲ့လမ်းစဉ်အတိုင်းရှောက်လန်းပါနော်သုနတ်သာကျွန်တော်တို့ရဲ့ နော်ကျွန်တော်တို့ရဲ့အတိကအာကူရအာထာရဆွနတ်နော်ကျွန်တော်တို့ရဲ့ကိစ္စတခုတိုင်းတခုတိုင်းဆွနတ်နဲ့ညီလို့ပါလူတစ်ယောက်ရဘဝတက်တန်းဆွနတ်နဲ့ညီသွားပြီဆိုရင်အကုံပြည့်ဆုံးသွားပြီနော်ဒါကြောင့်နော်ဆွနတ်နဲ့ရှောက်လန်းနဲ့လမ်းဟာအဲ့ဒါဂျန်နတ်ကလမ်းပဲအလ္လာဟ်နဲ့ညီစမ်းလမ်းပဲနော်ဒါကြောင့်ဆွနတ်တမန်တော်ကိုချင်ရင် တမန်နို伊斯နာတခုတခုကိုကျွန်တော်တို့နော်လိလာပါတမန်နို伊斯နာတခုတခုအပေါ်မှာအမလုတ်ပါဒီတိုင်းပဲတမရမေဂျီဆလောဆမ်ကိုတရူရှရီမြာသဝပူပါတရူရှရီပူနေတာဒါကျွန်တော်တို့တမန်တော်နဲ့အဆက်အသွယ်လုံနေတာပဲကျွန်တော်တို့ရဲ့နာမည်တမန်နိုစီအမြဲတမ်းရောက်နေမယ်ဒါကြောင့်တမန်နိုကိုသတိရတယ်အမြဲတမ်းတရူရှရီပူဒီတိုင်းပဲတမရမဆလ္လာဟူအလัยဟိဆမ်အတွာတရူရှရီနေ့စဉ်ဖတ်ပူတာကျွန်တော်တို့အမြဲတမ်းလုပ်ပါဒီတိုင်းပဲကျွန်တော်တို့ရဲ့နှလုံးသားထဲမှာတမန်နိုကိုချစ်ပါနော်ချစ်တယ်ဆိုတဲ့နေရာမှာ နှလုံးသားတွေကလည်းပဲချင့်ပဲဒီတိုင်းမဲ့တမန်လို့ရဲ့လမ်းစဉ်ကိုလည်းဒါကျွန်တော်တို့ရဲ့เนาะအတိကလမ်းစဉ်အဖြစ်နဲ့ကျွန်တော်တို့လျှောက်လှမ်းမယ်တမန်လို့ကိုကျွန်တော်တို့နမူနာအဖြစ်နဲ့တတ်မှတ်ပြီးတော့ဘဝတတံကိုဖျက်သန်းပါအင်ရှာအလာကျွန်တော်တို့ရဲ့ဘဝတတံလေးအောင်မြင်မှုရရှိပါလိမ့်မယ်အလာရှ်မတ်တခင်ကျွန်တော်တို့အားလုံးရဲ့ယင်တဲ့နှလုံးသားတွေမှာတမန်မကြီးဆလောဆမ်ရဲ့အချစ်တီးချီးမြှင့်ပေးသနော်မှုပါစေအာမင်းဝါအာကီရူတာဝါနာအန်နလ်ဟမ်ဒူလ illah ရဗ်ဘီလ်အာလမင်း